အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ပူလျှို့ဝှက်စမ်းခြင်းအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် channel လေးကို subscribe နှိပ်ပြီးတော့အားပေးခဲ့ကြပါဦးနော် subscribe ပေးကအချက်ပေးခေါင်းလောင်းလေးလဲနှိပ်ထားခဲ့ပေးကြပါဦးနော်ဒီနေ့တင်ဆက်ပေးမှာကတော့စာရေးဆရာမကြီးဒဂုံခင်ခင်လေးရဲ့ကိုကိုလေးဆိုတဲ့ကလောင်အမိခွဲနဲ့ရေးသားခဲ့တဲ့မော်ဆရာမှတ်တမ်းပေါင်းချုပ်အပိုင်း1ပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပထမဆုံးဇာတ်လမ်းလေးအဖြစ်နဲ့နဂလေရွာမှမွေစိုးရံဆွဲလို့အမိရတဲ့ဇာတ်လမ်းလေးကိုနားဆင်ခံစားကြည့်ကြပါအောင်နော်ပူပါတောင်ဆောင်နာမှာတော့နဂလေရွာဆိုတဲ့ရွာလေးတစ်ရွာတတရရရှိခဲ့ပါတယ်သူရလေးကရွာသူရွာသားတွေဟာသူတို့ပိုင်ဆိုင်ကြတဲ့နွားကြွေများကိုတော်ရဲသူနွားကြောင်ထွက်ကြစမြင်ဖြစ်ပါတယ်။ထုံးစံအတိုင်းပဲအမဲလိုလိုမနဲ့ကနေညနေနွားရိုင်းသွင်းချိန်တိုင်အောင်ကြောင်းထားတဲ့နွားတွေကိုညနေနေဝင်ရိုးရီအချိန်တွေမှာရွာသူပြန်သွင်းလျက်ရှိကြပါတယ်။နွားများကလည်းအစီအငှပြန်ပါလာကြစမြင်ပဲဖြစ်ပါတယ်။ဒါပေမဲ့လည်းตายာလှတဲ့ရွာကလေးဟာမကြသေးမီကာလကမှပုံမှန်မဟုတ်တာကြီးစတင်ဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒါကပါလဲဆိုတော့တနေ့လင်နွားများတစ်ကောင်တစ်ကောင်ကြာယော်ပြီးပြန်ပါလာခြင်းပဲဖြစ်ပါတယ်ဒီလိုနေ့စဉ်နဲ့အမျှယော်ပါပါများခဲ့တဲ့အခါနွားကြောင်သားများနဲ့နွားရှင်တွေဟာမတွေ့တတ်အောင်ဖြစ်လာကြပြီးတော့ကြေးရွာထုံးစံအရာနွားတစ်ခုများရှိရတာဒီလိုယော်ပါလာတယ်လို့ထင်ကြပါတယ်ထင်တဲ့အတိုင်းအမျိုးမျိုးထောင်လန်းစုံစမ်းကြပြီမယ်လဲအချီးနှီးမျှပဲဖြစ်ပါတယ်ဒါပေမဲ့လည်းတနေ့သောအခါမှာတော့နွားကြောင်သားတဦးကနွားကြောင်နေစဉ်မိမိနွားများအလန်တကြားပြေးလာကြလျက်ရိုးပြက်ကလေးတစ်ဖက်မှာလည်းနွားကလေးတစ်ကောင်ပြင်းထန်ဆူးရှစွာအော်ဟစ်တန်ကြားရတာမို့နွားကြောင်သားဟာကံပါပြက်ရိုးကလေးထိတ်စီကိုပြေးပြီးသွားကြည့်ပါတယ်ဒီအခါမှာတောင်ကျချောင်းကံပါပြက်မှာရေးစားထားတဲ့လှိုင်ကောင်းကဲသူဖြစ်နေတော့အခောင်းကြီးအတွင်းကနေအစမတန်ကြီးမားလာတဲ့မွေကြီးတစ်ကောင်ဟာခေါင်းပိုင်းတသားမျှလောက်အပြင်ထွက်ပြီးနွားပေါက်ကလေးကိုအမိကနေစားပြီးမြိုချနေတာကိုတွေ့ရပါတယ်နွားကြောင်သားဟာနေရှိသမျှရွာထဲကနားရီဘာကြောင့်ပျောက်ရှာနေလဲဆိုတာကိုအီမွေကြီးကြောင့်ဟူအတက်တိလာပြီးဖြစ်ပါတယ်။ထုံမွေကြီးကိုခုခံတက်ဖြတ်ရန်ကလည်းမွေဟာအလွန်ကြီးလှတဲ့တံတားဖြစ်တာမို့မိမိတူတဲ့အာနင်းတော့မနိုင်ပေ။တရွာလုံးဝိုင်းဝန်းမှဖြစ်နိုင်မယ့်အလုပ်ဖြစ်ကြောင်းတွေးမိပြီးမိမိရဲ့နွားတွေကိုခောက်ပြီးရွာစီကိုအပြေးလှပြန်လာခဲ့ပါတယ်။တကြီးထံကိုပြေးပြီးပြောတော့ရွာတကြီးကလည်းချက်ချင်းမင်မောင်းထုပြီးရွာသားများကိုအကျိုးကြောင်းပြောပါတယ်။တအိမ်တယောက်လက်နဲ့အပြေဆုံးနဲ့လာစီရန်အမိန့်ပေးပြီးမွေကြီးရှိရာကိုအမြန်မဲတက်ချီပြီးလာကြပါတော့တယ်။မွေကြီးဟာရွာသားတွေရောက်လာတဲ့အခါမှာတော့နွားပေါက်ကလေးကိုမြူပြီးကစားဖြစ်လို့မလှုပ်မရှက်ငြိမ်သက်နေစေရှိတာကိုတွေ့ရပါတယ်။တကြီးအမှုရှိတဲ့ရွာသားတစုကလည်းဒုတ်သားလက်နက်များနဲ့ညာတန်ပေးပြီးတော့အနီးကိုရိုက်တိုက်ရန်ပြေးဝင်ကြတဲ့အခါထိုမြဆူညံတောင်းကျန်းစွာလူအုပ်ကြီးဝင်လာပြီးမဲ့မွေကြီးကတော့ထိတ်လန့်တုန်လှုပ်သည့်လက္ခဏာစိုးစင်းမှမရှိပေ။ငြိမ်သက်စွာနေရာကနေကျေမွန်းနဲ့ပါဇက်ကြီးကိုဖြဲပြီးတော့တစ်ချက်တည်းရှူးကနေမှုတ်လိုက်တဲ့အခါမှာမဲမဲပြပြမိကိုတွေဟာပန်းထွက်လာပြီးတအားပြည့်တက်လာတဲ့လူတစုကလည်းအရှိန်ပြင်းစွာရင်ဆိုင်ထွက်လာတဲ့မွေကြီးရဲ့အခိုးအငွေ့တွေကိုတအားတွန်းလိုက်ပြီးအလားပက်လက်လန်ပြီးလဲချသွားခဲ့ကြရပါတယ်ဒီနောက်တော့လဲသူတွေဟာကြပြားကြရလူးလဲထပြီးတော့မွေကြီးဟာဆိုင်ဝါမှမရှိတော့ဘဲတွင်းထဲကိုပြန်ဝင်သွားပြီးတော့တွင်းနှက်ခမ်းမှာအခိုးတွေသာတန်းလျက်ကျန်ခဲ့ပါတယ်မိသူမလည်းအနီးကိုတိုးမသွားဝင်ပဲဖြစ်နေကြပါတယ်မဖြစ်ဘူးဟေ့ပြန်ကြစို့မွေဆရာကောင်းကောင်းချပြီးတော့နှိမ်နှင်းမှဖြစ်မယ်ဒီတိုင်းထားရင်လည်းရွာကနွားတွေပြုတ်ပြုတ်ပြုံးကုန်ပါပဲဆရာကောင်းသာမြန်မြန်ရှာကြရမယ်ဒီလိုပြောပြီးတော့မွေဆရာကောင်းကောင်းကိုအမြန်ဆုံးရှာဖွေကြပါတယ်အလက်မဆရာမွေဆရာကြီးအလွန်တရာပေါများကြသည့်အထက်ကအရေးဆုံးနဲ့အတော်ဆုံးဆရာတွေကိုတွေ့လာကြပြီမဲ့တချို့ကတော့လိုက်လာပြီးမွေကြီးအကြောင်းကြားယုံနဲ့လက်လျှော့ပြန်သွားကြပါတယ်။တချို့ကလည်းတက်တလောက်အစွမ်းကုန်ပညာကုန်အမိန့်ပြန်ပြီးခေါ်ပေမဲ့မွေကြီးဟာတွင်းနှခမ်းဝါကိုပြူမထွက်လာပြီ။အချို့ဆရာတဦးဦးဟာလည်းတွင်းထဲကအခိုးမှုတ်ထုတ်လိုက်ယုံနဲ့လက်အမိပြေးကြရာရှာပါတယ်။တချို့ဆရာတို့ကတော့အောက်ပါတိုင်းပြောပါတယ်။မွေကြီးရင်မနေရမနိုင်ဘူးတကြီးရဲ့။မွေကြီးကအင်မတန်ကြီးနေတာဘဲကာရာဘဲအင်းမသူ့ကိုပူပြင်းအောင်မတက်နိုင်ဘူး။အဲ့ဒါအပြင်ဒီမွေကြီးကရိုးရိုးမွေမျိုးမဟုတ်ဘူးနတ်မွေလို့ထင်နေပြဒီတော့သူ့ကိုသွားပြီးရီတီယာတာလို့ဖြစ်မှာမဟုတ်ဘူးကျုပ်တို့ခင်ဗျားတို့အားလုံးတေကုန်ကြလိမ့်မယ်ထိုကဲ့သို့ပြောပါတယ်ရွာသူရွာသားတို့ကလည်းမလျှော်သောဆွဲနဲ့ရဲရင်တက်တီပြည်စုံတဲ့ဆရာတဦးကိုထပ်မံပြီးရအောင်ရှာတွေ့ခဲ့ကြတဲ့အခါ
ထိုးစရာဟာအတော်ဆွမ်းယုံမကမဲမဲကန်ကန်ပြုတ်ပုံသောတက်တီလည်းရှိပါတယ်ခင်ဗျားတို့ဘာမှမစိုးရင်ညာနဲ့မွေးလောင်မှုခြံတစ်ခုကိုသာမြန်မြန်ပြင်တာတောမွေသောတက်မွေသောကျုပ်ကကြောက်နေမယ့်ဆရာမဟုတ်ဘူးကြီးတင်တိုင်းကြီးပလိစီဒီလောက်မွေမပြောနဲ့အမောက်ညီကြီးနဲ့နှကားတော်ကျုပ်ကတီကောင်လို့သဘောထားတာမယုံရင်ကျုပ်နဲ့တပါးလေးလိုက်ခဲ့ကြခင်ဗျားတို့ကြောက်ရင်မြေပြင်မှာမနေဘဲနဲ့တစ်ပင်ဒီဘောကနေတက်ကြည့်ကြဒီမွေကိုကျုပ်ရအောင်ခေါ်ပြမယ်မန်းလေအရက်မှာနတ်မွေနတ်မွေနဲ့ရွှေနှစ်ပေစီတော်မွေကြီးတကောင်အဲ့ဒီလုံးပတ်ကြီးကထမ်းမင်လုံးကြီးလောက်တောင်ရှိတာဗျအဲ့ဒီအကောင်ကိုတော့ဂါထာတအုပ်နဲ့ဖမ်းချုပ်လာခဲ့တဲ့ဆရာဗျမကြောက်ကြစမ်းပါနဲ့ထိုကဲ့သို့ရဲရဲကြီးအာမခံပြီးတော့ဆေးလွယ်အကြီးနဲ့မွေတွင်အနီးကိုအချားဆရာများထက်ထူးကဲပုံမူပြီးကတ်သွားပါတယ်တစ်ပင်ပေါ်မှာကိုစီကိုစီကြည့်နေတဲ့ရွာသားတွေကလည်းအားရဝမ်းသာစွာနဲ့အင်းဒီဆရာဟာငါတို့ပင့်လာသမျှထဲမှာတော့အတော်ပဲဆွမ်းတဲ့လက္ခဏာပဲထို့သူအတီးတီးလက်တို့ချီမွန်းလျက်ဆရာထက်တန်စွာကြည့်နေကြတဲ့အခါဆရာလည်းမွေရင်းအနီးထိုင်ပြီးတော့ဆေးလွယ်အိတ်ထဲကတူတူတီတီတီထုတ်လို့ရုတ်ဖက်မန်းမှုန်နေပါတယ်ဒီလိုနဲ့ပဲချွေးတီတီတီနဲ့မနှဲကြပင်ပန်းနေရှာပါတယ်ဒါပေမဲ့လေမွေကြီးကထွက်မလာခါတိုင်းလိုအခိုးအငွေ့တွေကလည်းမလွတ်တဲ့အတွက်စောင့်စားနေကြစီမှာဆရာဟာလည်းအနီးအနီးအဖုံဖုံတုံအုံတဖွားဖွားနဲ့အင်းတစ်ခုမှောက်ကအပေါ်ကဆေးဖျောင်းနိုင်တဲ့တိုင်ကိုထွန်းလိုက်ပါတယ်ဒီလိုနဲ့တခဏမျှကြတော့တောင်းအော်တန်လိုလိုကမ်းမပြူတန်လိုလိုတဟီဟီတုံလှုပ်တဲ့အတန်တွေပေါ်လာပြီးမဲမောင်နေတဲ့တွင်းဝါမှာဖြူဖြူအရာတစ်ခုလာဆုတ်နေတာကိုတွေ့ရပါတယ်ဒီတော့မှပဲမွေကြီးကောင်းပြူလာကြောင်းသိရပါတယ်ဆရာကြီးလည်းငါ့ရဲ့ကာရာဆွမ်းပြီတယ်လို့စိတ်အားထက်သန်လာပြီးကြည့်နေတဲ့သူတွေဘက်ကိုလှည့်ပြောပါတယ်။ဟေးမြင်ကြရဲ့လားထွက်လာပြီ။ဒါကြောင့်ဆရာကဒီမွေလောက်ကိုမမှုပါဘူးလို့တာဝန်ခံရတာပေါ့။ဒီလိုလှည့်ပြီးတော့ကြွားဝါလိုက်ရင်ပဲရွာသားတွေဟာရခင်ဆရာကြီးအစွမ်းနဲ့မွေကြီးရဲ့အရေးအငွေ့ကိုတော့မမြင်ရပဲ။ယခုဆရာနဲ့ကြမှာခေါင်းပြူပြသေးတယ်လို့အတွင်းနဲ့အားတက်ဝမ်းသာနေကြရှာပါတယ်။မွေကြီးဟာတဖြည်းဖြည်း3-4ပြီလောက်တွင်းဝပုံကိုပေါ်လာပြီးဒူးတစ်ဖက်ထောင်ဒူးတစ်ဖက်ချနဲ့ရောပစုကတော့မြောင်အောင်ကြိုက်ထားလျက်ဆွေးလွယ်အကြီးပိုးထားတဲ့ဆရာကိုမလှုပ်မရှက်ငြိမ်သက်စွာကြည့်နေပြီးမှပဲပါဇက်ကြီးဖြဲပြီးတော့လေဖြင့်ဆုပ်ယူလိုက်ပါတယ်ဒီအခါမှာဟန်ရေးဝါရေးနဲ့အာနာပေးနေတဲ့မွေဆရာလဲဆေးလွယ်အိတ်လေးနဲ့အတူမွေကြီးရဲ့ပါဇက်ထဲကိုစုတ်ခနဲဝင်သွားတာကိုတွေ့မြင်ကြမှတစ်ပင်ပေါ်ကကြည့်နေတဲ့ရွာသားတွေဟာမဖြစ်ဘူးဟေ့တို့ပါတည်နေမယ်ပြေးကြမှာပဲဒီလိုကြောက်ရွံ့ထိတ်လန့်စွာပြောပြီးရွာကိုတစုကြည့်ပြေးခဲ့ကြရပါတယ်ဒါကြောင့်မို့ထိုမွေကြီးရဲ့ရန်ကိုကာကွယ်နိုင်မဲ့နိုင်နေတဲ့ဆရာများကိုမမှားဝန်းတလို့ရှိပြီးလက်အလျှော်ကြီးလျှော်ရတော့မလို့ဖြစ်နေကြစင်မှာကျွန်တော်နဲ့ဆရာထွန်းကြီးတို့ဟာထုံမွေကြီးရဲ့တည်င်းကိုကြားရတဲ့အတွက်ဆရာထွန်းကြီးဟာလည်းကျွန်တော်ရဲ့အကြံဉာဏ်ပေးခြင်းအရာမွေအလယ်မှာပြတ်တာခြင်းကိုခန်းခန်းနာနာချဲ့ထွင်လုတ်ကင်တော့မီဆိုရဲစိတ်ကူးနဲ့အတူအကြီးဆုံးမွေကိုလိုက်လံရှာဖွေနေတဲ့အချိန်မို့တဆင့်စကားတဆင့်နာကြပြီးထိုရွာကိုအပြင်းဆန်း၍ထွက်ခဲ့ကြပါတယ်ရွာရောက်လို့အကျိုးကြောင့်နေစုံစမ်းပြီးတော့မွေဖန်းလာကြောင်းပြောတဲ့အခါမှာရွာသကြီးနဲ့တကွာရွာသားတွေဟာဝမ်းသာကြပေမဲ့လည်းဆရာထွန်းကြီးအားအထက်ကဒုက္ခတွေ့သွားတဲ့ဆရာတို့ရဲ့အဖြစ်အပျက်တွေကိုပြောပြပါတယ်။ဒါကြောင့်မို့မနိုင်ရင်မကင်ဖို့အတွက်တားမြစ်သတိပေးကြပါသေးတယ်။ဒါပေမဲ့လည်းဆရာထွန်းကြီးကတော့ကိစ္စမရှိကြောင်းစိတ်မပူကြဖို့အကြောင်းပြောပြီးတော့ခိုင်ခန့်တဲ့ကြိမ်ပုတ်ကြီးနှစ်ခုကိုရက်စီပါတယ်။ရွာသားတွေကတော့ဆရာရဲ့မွေကတကောင်နဲ့ပုတ်ကြီးနှလုံးတော်ဘာလုပ်ဖို့လဲ။တချို့ကဒီလိုမေးကြပါတယ်။တချို့ကလည်းဆေးလွယ်အိပ်ပါမွေကြီးပိုက်ထဲရောက်သွားတဲ့ဆရာကိုစံနမူနာတင်ပြီးတော့မွေဖြစ်နိုင်မယ်မနိုင်မယ်မသိသေးဘူးထဲ့ဆရာလောက်တာကအရင်အော်မြင်ရကြည့်သေးမြင်ရကြည့်သေးဒီလိုပြောင်လှောင်ကြပါလေဆရာထွန်းကြီးကတော့မင်းတို့တွေမသိပါဘူးကွာငါအင်းနဲ့စီးကြည့်လို့မြင်ပြီဒါကြောင့်အစင်သင်းထဲ့ရအောင်ပုံနှလုံးကိုရက်ခိုင်တာပေါ့ဒီလိုခက်ပပော့ပဲပြန်ပြောပါလေမွေဖမ်းမဲ့နေ့ကတော့အထူးစီကားလှပါလေနကလေးရွာတွင်မကပဲရွာနီးချုပ်ဆက်တို့ကပါလာရောက်ကြည့်ရှုကြလို့တစ်ပင်ကြီးငယ်တို့မှကြည့်ရှုသူတို့တီးရွေ့နေကြပါတယ်ဆရာထွန်းကြီးကမွေကြီးနေတဲ့တွင်းဝါနဲ့လေးငါးလံအကွာလောက်ကကတော်ပွဲသုံးပွဲပြင်လျက်သူ့ရဲ့အထက်ဆရာဆရာများကိုအခွင့်ပန်ကြပြီးတော့အလုတ်ကိုတခြားသောဆုံးနက်ကဝေးတစီမှင်စာအဆရှိသူတို့မနှောက်ရှက်နိုင်ရန်အင်းတန်တန်ဂါထာအမျိုးမျိုးတကူကြီးစေဝါများကာယံပြီးတော့ဆေးဖျောင်းနိုင်ကြီးတွေမြ мян ထွန်းလို့အထူးမှားယူရက်လုတ်စီတဲ့ပုတ်ကြီးနှလုံးကိုလည်းကရော့ဝဲများအနီးမှာအစင်သင့်အဖုံးဖွင့်ပြီးချထားပါတယ်။ဒီနောက်တော့ဆရာထွန်းကြီးကမန်နံကျူးနေပါတယ်။ဆောင်းဆိုင်ကြည့်ရှုနေကြတဲ့ပရိသတ်လူလူကြီးကလည်းတွတ်တုတ်မျှမလှုပ်ပဲငြိမ်သက်ပြီးတော့လေးတလက်တဲ့တိရွက်ဖတ်ချောက်အဆရှိတာတို့ရဲ့လှုပ်ရှားတန်ကိုပင်ထင်ရှားစွာကြားနိုင်အောင်တိတ်ဆိတ်လျက်ရှိပါတယ်။ပရိသတ်များရဲ့စိတ်ထဲမှာတော့ဤမွေကိုဒီဆရာမနိုင်လောက်ဘူးဆိုတဲ့အယူအဆက
ရာဂိုင်းနှုတ်85လောက်ရှိနေကြောင်းကိုသိရပါတယ်။ဆရာထွန်းကြီးကလည်းထိုအကြောင်းကိုကောင်းစွာရိပ်မိသည့်အတိုင်းကျွန်တော်ကိုတီတူစကားဖြင့်မှားပါတယ်။ငါတပည့်မောင်အောင်ကြီးဆရာ့အများကတော့တည်မထင်ကြဘူး။တတိဆိုတာပူတယ်လို့တော့မရှိဘူးကွ။တကယ်လို့များကံမကောင်းအကြောင်းမသိလို့ဆရာတစုံတစ်ခုဖြစ်သွားရင်ငါတပည့်ကဆရာတူမနှစ်ယောက်ကိုစောင့်ရှောက်ပြီးတော့အခုဆရာကြံစီတဲ့အလင်မာပွဲကြီးကိုလည်းငါတပည့်ကခေပညာတတ်ပြီးပြီးရှေ့ဆောင်ပြီးမြောက်အောင်ပြုလုပ်ပေတော့ဆရာထွန်းကြီးကဒီလိုမှာကြားသဖြင့်ကျွန်တော်ဟာစင်စစ်အဖြစ်ခေပညာတတ်ယောက်ျားဖြစ်ပါရဲ့နဲ့ဒီဆရာထွန်းကြီးနဲ့တွဲဖက်နေမိတာဟာသူ့ရဲ့ပညာကိုတပည့်ခံလို့ရင်ကိစ္စတစ်ခုရဲ့ကြောင်းလို့ပြောရင်တော့ကျွန်တော်လိန်ရကြပါလိမ့်မယ်တကယ်တမ်းကတော့မမေခါနဲ့မမေလားဆိုတဲ့ဆရာထွန်းကြီးရဲ့တူမပန်းနှစ်ပွင့်အနေမှာအလှချက်တည်ဆောင်မျက်တောင်ကော့ကော့နဲ့မတ်အောင်စော့တက်တဲ့အလှပိုင်ရှင်မမေလှကိုလူချင်းမြန်မှန်အချစ်စိတ်တမ်းမိတာမို့ဆရာထွန်းကြီးနောက်တန်းတန်းတလန်လန်လိုက်ပါခဲ့သူဖြစ်တဲ့အတွက်ဆရာထွန်းကြီးမှာကြားသမျှကိုမြေဝဲမကြနားထောင်ပါမယ်လို့တီဖြောင်သောနှလုံးနဲ့ရွှင်ပြုံးစွာအာမပန်းကိုခံလိုက်ရပါတယ်ဆရာထွန်းကြီးကလည်းကျွန်တော်အာမခံပြီးတဲ့နောက်မှာစိတ်နှလုံးပေါ့မြောက်သွားပြီးအလားပဲဖြက်လက်စွာနဲ့ဂါရာမန္တန်တို့ကိုစိတ်အားထက်သန်စွာရွတ်ဖတ်မှန်းမှုန်နေခဲ့ပါတယ်ဒီလိုနဲ့ပဲတိတ်ဆိတ်ငြိမ်သက်တဲ့ဌာနကြီးတစ်ဝိုက်ဟာမကြမီတဟဲဟဲမီသောအတန်ကြီးတစ်ခုကိုကြားရပြီးတော့ငွေရင်းကြီးတီရှိရာကမ်းပါပြက်ကြီးကလည်းတော်လဲတန်လူလူတုံဟီးတဲ့အတန်ကြီးများဖြစ်ပေါ်လာတာကိုကြားရပါတယ်ဆရာထွန်းကြီးဟာစိတ်အားထက်သန်တက်ကြွလာသလောက်တစ်ပင်တွေပေါ်ကကြည့်ရှုနေကြတဲ့ပရိသတ်တစုဟာလည်းဖျားတလျက်နိုင်မှနိုင်မှမလားလို့ယင်တထိတ်ထိတ်နဲ့စိတ်ပူပင်စွာကြည့်နေကြရှာတာကိုတွေ့ရပါတယ်ဆရာထွန်းကြီးလည်းဂလုံးတောင်အင်းကြီးနှစ်ချက်ကိုလက်ဖြင့်တစ်ဖက်ဖြန့်ပုတ်ပြီးဒုတိယအကြိမ်ခါတာကျူးလိုက်တဲ့အခါမှာမဲနဲ့တော့မွေတွင်းကြီးအပေါ်မှာတူပြီးပွပွေးအရာကြီးပြူထွက်လာတာကိုတွေ့ရပါတယ်မွေကြီးဟေ့မွေကြီးထွက်လာပြီအရင်လိုအခိုးငွေတွေမဟုတ်ဘူးခအေးအေးထွက်လာပါလားဒီဆရာကြီးကတော့တို့တွေ့သမျှတဲ့မှာအတော်ဆုံးပဲဟေ့ထို့သူအတီးတီးချီးမွမ်းပြီးတော့တချို့ကလည်းဟေ့ဟေ့ချီးမွမ်းတာမစောနဲ့ဦးနော်တော်တော်ကြာမွေပါဇက်ထဲဆွတ်ခနဲ့ရောက်သွားတာမြင်နေရအောင်မယ်အရင်ဆရာလည်းခုလိုပဲမွေကြီးထွက်လာပြီးမှမာလကာပင်တက်ရရှာတာလေအစအဆုံးစောင့်ကြည့်ကြအောင်ဒီလိုပြောနေကြတယ်များဟာအိုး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 နဲ့ပြန်ကြစေလူစီချင်းကဲ့သို့ရှိနေပါတယ်ဆရာထွန်းကြီးလည်းအင်းဖြင့်ပြီးတော့လက်ဝါးနဲ့မွေကြီးကိုအမိန်ပေးပြီးတော့ရက်ခေါ်တဲ့အခါမှာမန်းဆောင်ကြီးမားတဲ့မွေကြီးပင်ဖြင့်လင်ကစားဥကောင်းကလေးဟာမြေကိုရှိုးပြီးတော့ကြောက်ရွံ့ကြိုးလွန်စွာတရွေ့ရွေ့တိုးလာတာကိုတွေ့ရပါတယ်ဆရာထွန်းကြီးဟာတဖြည်းဖြည်းနီးလာတဲ့မွေကြီးကိုအစင်နဲ့အဖုံးဖွင့်ထားတဲ့ပုတ်ကြီးအတွင်းကိုဝင်သွားဖို့လက်နဲ့ညွှန်ကြားတဲ့အခါမှာပောင်လုံးတမျှကြီးမားလာတဲ့မွေကြီးဟာဆရာထွန်းကြီးရဲ့အာဏာကိုတသူဝေမသိမ့်လိုက်နာပြီးအလားပဲရှော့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 နဲ့ပုတ်ကြီးအတွင်းကိုဝင်သွားရှာပါတယ်။ဆရာထွန်းကြီးလည်းပုတ်ကြီးကိုလုံခြုံစွာပိတ်ဆို့ထားပြီးကြည့်နေသူအများကလည်းလက်ဖျားခါပြီးချီးမွမ်းတန်တွေစူပွက်သွားပါတယ်။ဆရာထွန်းကြီးလည်းနောက်ထပ်ဆက်လက်ပြီးတော့ခေါ်တဲ့အခါမှာရခင်မွေကြီးနဲ့မရှိမနှောင်းမင်းအရွယ်တူအလုံးတူမွေကြီးတကောင်ထွက်လာပြန်ပြီးတော့အခြားပုတ်ကြီးတစ်ခုတည်းကိုဝင်ရိတ်ခွေရရှာပြန်ပါတယ်။ဟာငွေကြီးမှနှစ်ကောင်တော့မှလားအထီးနဲ့အမှဖြစ်မှာပဲကြီးနဲ့ကြီးနိုင်တဲ့အကောင်တွေပါပဲဒါကြောင့်ကတို့နွားတွေတနည်းတကောင်နှစ်ကောင်အမြဲပြတ်ရတာပဲအစားအစားအကောင်တွေကြီးစားပြီးတော့ဝါကျင်တိုင်းဝါကြီးကျင်တိုင်းကြီးနေကြပါပေါ့လားဒီဆရာကြီးကတော့အထူးချီးမွမ်းထိုက်ပါပြီတယ်ကွယ်ထို့ကဲ့သို့တအံတော်ပြောမဆုံးအောင်ရှိနေကြပါတယ်ဆရာထွန်းကြီးကလည်းငွေကြီးတွေသူ့ရဲ့လက်ကိုရောက်တာနဲ့ကြီးရှုရန်လိုက်လာတဲ့ပြိသက်များကိုပြန်လွှတ်ပြီးသူနဲ့ကျွန်တော်နှစ်ဦးတည်းအထူးကိစ္စများဆောင်ရွက်ရန်ကျန်သေးတယ်ဆိုပြီးကတော်ပွဲကြီးအနီးမှာအတူနေရစ်ခဲ့ရပါတယ်ဆရာထွန်းကြီးကအင်းအိုင်ခလက်လက်ဖွဲ့မန္တရများကိုအမျိုးမျိုးမန်းမှုတ်စီရင်ပြီးတဲ့နောက်ကဲကိစ္စတော့ပြီးပြီတပည့်ကြီးဒီမွေကြီးဟာတမညာမွေမျိုးမဟုတ်တဲ့အတွက်တော်တော်ခက်ခက်ခဲခဲစီမံပြီးငါးနှစ်စီတဲ့နေ့ပြန်လွှတ်ပါမယ်လို့သစ္စာပြုလာခဲ့ရတယ်ထိုမွေကြီးနှစ်ကောင်ကိုဖမ်းပြီးတဲ့နောက်တော့ကျွန်တော်တို့ဟာငကလေးရွာကနေထွက်လာကြပြီးတဲ့နောက်ပိုင်းဆရာထွန်းကြီးရဲ့မွေအလယ်မှာပြပွဲတွေမှာထိုမွေကြီးနှစ်ကောင်ကိုပြသခြင်းအပြင်ပို့ပြီးတော့စီးပွားတိုးလာခဲ့ကြပါတယ်။နဂလေရွာကကျွဲနွားတွေတနည်းတကောင်ကျပျောက်တဲ့ပြဿနာကြီးကလည်းထိုနေ့မှစလို့ပြေလည်သွားခဲ့ပြီဖြစ်ပါတော့တယ်။ဟုတ်ကဲ့ဒီဇလန်းလေးရဲ့အဆက်နောက်ထပ်ဇလန်းလေးဖြစ်တဲ့ရန်သူပိုင်နယ်လို့အမည်ရတဲ့ဇလန်းလေးကိုလည်းနားဆင်ခံစားကြည့်ကြပါအောင်နော်။တနောင်နောင်နဲ့မောင်းတန်ကလေးဟာစီကားပြည့်နှက်ပြီးတော့လူသားလူလာတွေကြိတ်ကြိတ်တိုးနေတဲ့ဖျားပွဲကင်းရဲ့တစ်ဖက်မှာရှိတဲ့ပွက်ပွက်ဆူညံနေတဲ့လူတန်းသူတန်းတွေအကြားမှာဆူဆူဝါဝါထွက်ပေါ်လျက်ရှိနေပါတယ်။လာကြားလာကြတယောက်တမူထူးတာတွေမြင်ရလိမ့်မယ်။ရက်ကြည့်လို့တော့အမျက်မရှိဘူး။ဝင်ကြည့်ရင်မြင်မိမယ်။နှမ်းမောက်တွေကအလင်မာဆရာထွန်းကြီးကိုယ်တိုင်ပ
ပရိသတ်တွေမမြင်ဘူးတဲ့ထူးထူးဆန်းဆန်းအမခန်းတဲထိတ်ဆရာတို့ကိုလက်တွေ့ပြမှာတကယ်ပွဲအထူးမှုတမှုမကတမ်းပါတယ်ဗျဒီလိုကြင်ညာနေတဲ့အတန်ဒီဟာလဲဖျားပွဲစည်တန်းတလျှောက်လမ်းလျှောက်နေတဲ့သူတွေကိုတအောင်တနာရက်ပြီးတော့နားထောင်မိစေပါတယ်ဆက်ယုံကတော့ယာယီဆောက်လုပ်ထားတဲ့ကံမိုးဝါကျူထင်ရန်ကခိတ္တအဆောက်အဦးတစ်ခုမျှတာဖြစ်ပါတယ်ကြည်ပြီးလို့ထွက်လာတဲ့သူတွေကလည်းကြိတ်ကြိတ်တူမကြည့်ရသေးလို့ရက်ဆောင်နေသူတွေကလည်းတယုံယုံနဲ့နေမဆုံးရှုမဆုံးပရိသတ်တွေအများအပြားဟာဆရာထွန်းကြီးဆိုတဲ့နာမည်ကိုသူတို့ရဲ့ပါဇက်ပြားမှာသီးလို့နေပါတော့တယ်။ကြည်ပြီးတဲ့သူတွေရဲ့ပါဇက်ကနေရင်ဘတ်စီတီအန်အောကြီးစွာနဲ့ချီးမွန်းတန်တို့ကလည်းစူညံလျက်ရှိပါတယ်။ဆရာထွန်းကြီးဟာအသက်40ခန်းမြောက်ရှိပြီးတော့အသားညိုညိုဘဝတတုတ်နှခမ်းမွေးကောင်းကောင်းနဲ့ကြောက်ပေါက်မှာအတော်များတဲ့မျက်နှာမှာခက်ပြက်ပြက်ရှိတဲ့ပါဇက်ကကုန်းရကိုအမြဲငုံထားပြီးအလွန်တည်တဲ့အင်္ဒိရီကြီးလှတဲ့မျက်နှာထားကြောင့်၎င်းကိုမြင်ရရင်ရုပ်ကိုမြင်ရုံနဲ့ပဲကြောက်ရွံ့ခံများစေလောက်တဲ့အဟံများပါရှိတဲ့ကဲ့သို့ဖြစ်ပါတယ်။ဆရာထွန်းကငွေများကိုသူမတူအောင်အထူးနိုင်နင်းသူဖြစ်တဲ့အတွက်အလုပ်ကိုတော်တော်တနာတနာနဲ့နာမည်ထင်ရှားအောင်လုပ်လို့တဲ့သူဖြစ်ပါတယ်။မိမိရဲ့ပညာနဲ့အကျိုးစီးပွားဖြစ်အောင်ရှာလိုတာကတကြောင်။အောက်လန်းပညာနဲ့မိမိတို့အကျွမ်းဝင်တဲ့အလမပညာရက်တီကိုမိခဲ့ပြဖုံးပမာတေးတိမ်တင်ကောလာတာကိုမခံကျင်တဲ့ဆန္ဒကြောင့်တကြောင်။တပေပန်းအစုံနဲ့ငွေကြီးငွေငယ်ပေါင်းစုံလင်မြောင်များစွာယူဆောင်ပြီးတော့အမျိုးမျိုးကိုထွက်ခဲ့ခြင်းဖြစ်ပါတယ်။ဆရာထွန်းပြသတဲ့မွေတွေနဲ့တော့ပုပ်ပားတောင်ဆောင်မှာရှိတဲ့ငကလဲလို့ခေါ်တဲ့ရွာအနီးတောင်ကြားကြီးတဲကဆရာထွန်းကိုယ်တိုင်တစ္ဆာခံပြီးဖမ်းလာတဲ့ငန်းမွေကြီးနှစ်ကောင်ဟာဆရာထွန်းပိုင်တဲ့မွေအပေါင်းတို့မှာတော့အကြီးဆုံးမွေကြီးများဖြစ်ပါတယ်။မွေတွေရဲ့အရှိကပေ20ကျော်ကျော်မျှရှိပြီးတော့အလုံးဟာလည်းပေါင်ရင်းတစ်မျှရှိပြီးညိုမဲတဲ့အကြောင်းတွေမှာအကြီးအရာရေးရေးထင်လို့ရုတ်တရက်ဆိုရင်ဆိုင်းဝိုင်းကငကားရုတ်ကြီးတစ်ဖွဲထင်ရပါတယ်ဒီမွေတွေဖမ်းတဲ့အကြောင်းကိုတော့ငကလေးရမှမွေစိုးရံစွဲဆိုပြီးဇလန်းလေးကိုအရှိမတင်ဆက်ခဲ့ပြီးဖြစ်ပါတယ်ခင်ဗျာဤမျှကြီးမားတဲ့မွေကြီးတွေဟာမွေပချုပ်ကြီးတစ်ခုတစ်ခုမှာတော့သုံးဒင်းဝင်ပုတ်ကြီးတစ်ခုစာလောက်ကိုကြီးမားပြီးတည်ပိုးတဲ့အခါမှာလဲပချုပ်ကြီးတစ်ခုကိုထန်းပိုးကြီးနှစ်ခုကန့်လန့်လျှို့လို့ကူလီ၄-၆ယောက်ကညွတ်ကြနေအောင်ထမ်းယူရပါတယ်တကောင်တကောင်ကိုအမဲသားငါးပိတ္တာမြားနေ့စဉ်ကြွေးရတဲ့တာဝန်ကြီးနဲ့အခြားမွေကလေးမွေကြီးတွေရဲ့စားစရိတ်တာဝန်တပေတပန်းတွေအတွက်ဇယိတ်စကားတွေနဲ့စိုင်းတီဝိုင်းသမားတွေရဲ့တာဝန်ဇယိတ်စကားတို့ဟာဆရာထွန်းကြီးဟာအမိထင်ရှားလူသိများပြီးကြော်ကြားသလောက်တာဝန်များလာတဲ့အတွက်ဝင်ငွေနဲ့ထွက်ငွေကာမိယုံပဲအကျိုးခံစားရရှာပါတယ်ဒါပေမဲ့ဆရာထွန်းကြီးကပင်မန်းသလောက်မိမိကိုယ်ကျိုးများစွာမရှိစေပေမဲ့သူတို့ရဲ့ပညာအဖိုးတန်ကြောင့်လူသိရန်တပေတပန်းပေါ်များပြီးပညာပြန်ပွားရေးကိုလိုလားတဲ့အာတီတကိုအရင်ခံထားသူဖြစ်တာမို့များမကြမီကပင်အင်္ဂလိပ်လူမျိုးပိုင်ဆက်ကပ်အဖွဲ့ကြီးတစ်ခုမှဆရာထွန်းကြီးအဖွဲ့ရဲ့အပြအသနဲ့၎င်းတို့ဆက်ကပ်ပွဲကိုတွဲဖက်ပြသရန်လာရောက်စကားကမ်းလှမ်းလျက်ရှိတာကိုကြားသိရပါတယ်။ဆရာထွန်းကြီးကလည်းမြန်မာလူမျိုးတို့ရဲ့ဂုဏ်သတင်းကိုနိုင်ငံသားများသိစေလိုတဲ့စေတနာနဲ့လိုက်ပါမယ်လို့အာမဘန်ကြီးခံထားလိုက်ပေမဲ့မြန်မာပြည်ရဲ့ရက်ရက်ကိုမြို့ရွာနှံဆက်အောင်လိုက်ပြပြီးမှအိန္ဒိယနဲ့ပရှုကျွန်းဆွေစသည်များကိုရှေးဦးစွာသွားလျက်အနောက်ဥရောပတိုက်ဘက်ကိုခရီးလှည့်ထွက်ရန်ရည်တံထားကြောင်းကြားသိရပါတယ်။ဆရာထွန်းရဲ့မွေအလယ်မှာပြပွဲအစီအစဉ်ဟာဆက်စင်အောက်မှအတီးဝိုင်းသမားများကပနမနတ်တို့နဲ့တီးကြပြီးတော့ဂဒီဘာကားကြီးများအောက်မှရှိတဲ့ရှမ်ပန်းတဲခင်းထားတဲ့စပွဲကြီးတွေပေါ်မှာကရော်ပွဲကြီးပေါင်း၅ပွဲပြင်လို့ကြောက်ဖျောင်းနိုင်ကြီးများထွန်းပြီးဆမ်မန်းထဲတဲ့ကလတ်ကြီးတစ်ခုကိုအင်းမောင်းဆောင်ချထားတဲ့ဂလုံးရုပ်ပါတဲ့အင်းလက်ကင်ဘဝတစ်ထည်နဲ့ဖုံးအုပ်လျက်ရှိပါတယ်။ဆရာထွန်းကိုယ်တိုင်ကဂါဒါမန်နဲ့အမျိုးမျိုးကိုရွတ်ဆိုမန်းမှုတ်ပြီးတော့ပွဲပြမဲ့နေရာတစ်ဝိုက်ကိုဆံမန်းဖြင့်စီးသုံးနံတားခြင်းအရက်လေးမျက်နှာအရက်ဆယ်မျက်နှာကိုဆံမန်းများကျင်းမြောက်ခြင်းအဆရှိတဲ့အကာအကွယ်အဆောင်ရှောက်အဟံတားများပြုလုပ်ပြီးမှငွေကလေးငွေကြီးအသီးသီးတို့ကိုတပည့်ယောက်ျားများနဲ့ကိုယ်တိုင်တစ်မျိုးပြီးတစ်မျိုးပြသခဲ့ပြီးနောက်ဆုံးအသားယူ၍ပရိသတ်ဆွဲလောက်အောင်ပြတဲ့အခန်းကအထက်ပေါ်ပြခဲ့တဲ့ငန်းကြီးနောင်လို့ခေါ်တဲ့ငွေငန်းကြီးနှစ်ကောင်ကိုဆရာထွန်းကြီးရဲ့ဒူမဖြစ်သူမတ်မေခါနဲ့မတ်မေလှတို့ပါဆရာထွန်းကြီးကိုယ်တိုင်အထူးအသားယူပြသပါတယ်မတ်မေခါနဲ့မတ်မေလှတို့ညီအမဟာရုပ်ရည်တနာကမနဲ့အသက်20ကျော်အရွယ်အပျိုကလေးတွေဖြစ်ကြပေမဲ့ဆရာထွန်းကြီးရဲ့ပညာအမွေခံကလေးတွေဖြစ်တာမို့တခြားတပည့်တွေကထိုငွေကြီးနှစ်ကောင်ကိုမလှမ်းဝန်းကြပေမဲ့သူတို့ညီအမကတော့အေးအေးဆေးဆေးပြတာအသုံးတော်ခံနိုင်ကြပါတယ်ဒီလိုမျိုးမတ်မေခမတ်မေလှတို့ဟာပရိသတ်ပွဲကြအောင်ဆွဲမတ်အောင်အမြဲအသုံးတော်ခံတတ်တဲ့ငွေပြနည်းတွေကတော့ပေ20ကျော်ရှိလျားပြီး
ငါပြောပင်ရင်ကြီးများလောက်ကိုလုံးကြည့်တဲ့ငန်းမွေကြီးတွေကိုသူတို့ရဲ့ခန္ဓာကိုယ်ခြေကနေစပြီးဥကောင်းထိရစ်ပတ်လာစီပြီးမှမွေရဲ့ပါဇက်နဲ့သူမတို့ရဲ့ပါဇက်ကိုဆုပ်ပြခြင်းမွေကြီးများကိုပပင်းကြီးတကားကားထပြီးဒေါသထွက်လာအောင်စွပြီးမှတအားလွှဲရီပောက်ခံပြီးမှလက်ဝါးပြတားခြင်းပေ20ကျော်ရှိတဲ့မွေကြီးတွေကိုအမီးပြားကလေးနှစ်ပေထောက်မျှသာမြေကိုထောက်စီပြီးတော့လေထဲမှာကိုလုံးကြီးကိုမတ်တက်ထားရက်စိုင်းတီချက်နဲ့ကိုက်အောင်တောင်ရိပ်မြောက်ရေးလုပ်ပြစီခြင်းအဆရှိတဲ့နီလန်းကြီးဖြစ်ပါတယ်ကျွန်တော်ဟာလည်းဆရာထွန်းကြီးနဲ့မတွေ့မီဒီလိုမွေးအလယ်မှာမျက်လှည့်လက်လှည့်ပင်စလက်နဲ့ဆုံးကဝေတစီတရေအောက်လန်းပညာရက်တွေကိုလလားမျှမယုံခဲ့သူဖြစ်ပါတယ်မွေးစည်းကောင်ပယောဂကောင်နိုင်နှင်းကြတဲ့ဆရာများမိတို့မိပုံအစွမ်းထက်မြက်ကြောင်းကိုတဆင့်ပြောတဲ့ကနေကြားရပေမဲ့လည်းအနေငယ်မျှယုံကြည်စိတ်မရှိဖြီးတယ်ညာစားတယ်လို့သာထင်မှတ်ခဲ့ပြီးတော့ကျွန်တော်ဟာအင်္ဂလိပ်ကျောင်းမှာကြီးပင်းလာခဲ့သူဖြစ်တဲ့အတိုင်းမိသူကဘလို့ယုံလောက်အောင်ပြောပြောပြက်လုံးရေလုံးတို့ဖြစ်တာပြောင်းလောင်လာခဲ့ခြင်းဖြစ်ပါတယ်နောက်ဆုံးတော့ကျွန်တော်ကိုယ်တိုင်အစိတ်ပြင်းထန်လာတဲ့မွေးတကောင်အကိုက်ခံရပြီးလူမှန်းမသိအစိတ်တက်နေချိန်မှာဆရာထွန်းကြီးရောက်လာတာနဲ့ကြုံကြိုက်ပြီးတော့သူ့ရဲ့ပြုစုကူမခြင်းကြောင့်ကျွန်တော်အသက်ရှင်ခဲ့ရပါတယ်ဒီအခါမှာတော့အနေငယ်ယုံကြည်သူလိုဖြစ်လာပြီးဆရာထွန်းကြီးနဲ့လည်းအတော်ကိုနီးစပ်ခဲ့ပါတယ်ဒီနောက်တော့တစားစားယုံကြည်သည်ထက်ယုံကြည်လာပြီးတဲ့နောက်မှာဆရာထွန်းကြီးရဲ့ပညာရက်တွေကိုတောင်တပည့်ခန့်ကျင်စိတ်တွေတိုးပွားလာပြီး၎င်းနဲ့အတူလိုက်ပါခဲ့ခြင်းဖြစ်ပါတယ်။ယခုကျွန်တော်တို့ရောက်ပြီးပြသနေတဲ့အရက်ကတော့ပခုတ်ကူအနောက်ပေါင်းဝါမြို့ရွှေစည်းကုံဖျားပွဲတော်ဖြစ်ပြီးထိုအရက်မှာချင်းတင်းနယ်ရောကန့်ကောထီလင်းအဆရှိတဲ့နယ်များနဲ့ချင်းကဒုနယ်ကသဲနယ်ကလူစုံတို့ပါအယောင်းဝယ်မျိုးစုံနဲ့ဖျားဘူးရောက်လာကြတဲ့အတွက်စီကားလာတဲ့ဖျားပွဲကင်းကြီးဟာလူပေါင်းအတော်စုံလင်စွာတွေ့ရှိရပါတယ်ဒီလိုလူစုံချင်းကလည်းပညာသင်မျိုးစုံအောင်ဖန်တီးထားတဲ့ကဲ့သို့ရှိနေတော့ဆရာထွန်းကြီးရဲ့ဇက်ယုံကြီးဟာနေ့စဉ်ပြည့်တက်ပြည့်ကျက်လျက်ရှိသလောက်ပညာဆန်းကြတဲ့အောက်လန်းပညာသည်တွေအတော်ပေါများနေပါတယ်ကျွန်တော်လည်းဆရာထွန်းကြီးရဲ့ဤခံတပည့်ဖြစ်တဲ့အတိုင်းနေခံပညာသည်တွေကဆရာထွန်းကြီးကိုပညာဆန်းကြသည်ဟာတစ်နေ့မှာ 4-50 ဦးပုံသေးရှိကြောင်းဆရာထွန်းကြီးပြောပြလို့သိရပါတယ်ဆရာထွန်းကြီးကလည်းသူ့ကိုပညာဆန်းသမျှပညာသည်တို့ကိုနေတို့ကိုငားနိုင်နေဆိုတဲ့အထိတ်မှန်နဲ့နောင်ကျင်အောင်အနေငယ်စီတုံ့ပြန်လွှတ်မြဲဖြစ်တာမို့အကြောင်းသိသွားကြပြီးထိုနေသူနေသားအချင်းချင်းခေါင်းရိုက်ကုန်ကြပါတယ်အာကဆရာကြီးပဲဟိသူ့ကိုသူယုံလို့ဒီနေတဲ့ကိုလာဝတ်တာပဲတို့ရွာကန်နေတော့ညံ့ညာကြနေပြီဒီတိုင်းဆိုရင်ငါတို့ရဲ့နာမည်ပြတ်တော့မှာပဲတယောက်ချင်းမနိုင်ရင်တော့အများနဲ့ဝိုင်းပြီးနှိမ်နှင်းပြေးရမယ်တို့နေတဲ့ကိုလာပြီးတော့တို့ခေါင်းမော်စင်းကြံလျှောက်တာမခံရနဲ့အရှက်တကွဲဖြစ်ပြီးပြေးရအောင်ကြံရမယ်အဆရှိတဲ့သွေးစည်းညှိနှိုင်းခြင်းနဲ့ဆရာထွန်းကြီးအားနှိမ်နှင်းကြရန်စ조사နေကြကြောင်းကိုလည်းသိရှိရပါတယ်။ဆရာထွန်းကြီးကလည်းသူ့ကိုအလစ်မှာစောင့်ဖမ်းနေကြတဲ့နေခံပညာသင်များရဲ့အကြံကိုရိပ်မိတာမို့အဆစအရာရာသတိဝိရိယနဲ့အနေငယ်မှအတိန်အဆောင်အမိလျော့မရှိရအောင်ဂရုပြုနေပြီးတော့ဒူမနှစ်ယောက်နဲ့တကွကျွန်တော်တို့တပည့်တွေကိုလည်းလိုလီသေးမရှိအောင်သတိပေးပြီးအကာအကွယ်တို့ကိုလည်းနိုင်နှင်းစွာပြုပြင်စီမံပေးထားပါတယ်။မေခနဲ့မေလှတို့ဟာဆရာထွန်းကြီးရဲ့တူများများဖြစ်ကြတာတကြောင်းပညာဘက်ကမန်တက်ကြွနေသူကလေးများဖြစ်တာကတကြောင်းရုပ်အစင်းအင်္ကာကလည်းလှပသူလေးတွေမို့ဆရာထွန်းရဲ့တပည့်လက်သားတွေကိုသူတို့နဲ့အဖက်တန်တယ်လို့ကိုမထင်ပေခိုင်းစရာရှိမှသာအခန်းစားခိုင်းတတ်ကြတဲ့အတွက်အခြားတပည့်တွေဟာ၎င်းတို့ညီမနှစ်ယောက်ကိုမျက်စိစပွင့်စူးကြပါတယ်ဒီလိုအများပေါ်မှာမောက်မာတဲ့နှလုံးနဲ့အဖက်မလို့အေးမဆိုင်ကြပေမဲ့ကျွန်တော်အပေါ်မှာတော့မေခမေလှတို့ညီမနှစ်ယောက်စလုံးဟာဆက်ဆချင်းမှာတော့မောက်မာတလို့တဖြည်းဖြည်းနဲ့အေးတယူအယောတဝင်ပြူငါလာကြပါတယ်ကျွန်တော်ကခေတ်ပညာတတ်တယောက်ဖြစ်ပြီးတော့ဆရာထွန်းကြီးအဆဆအရာရာအားကိုရတဲ့တပည့်တယောက်လည်းဖြစ်ပါတယ်ကိုအောင်ကြီးရဲ့ကျမတို့လည်းဦးကြီးနဲ့နိုင်ငံသားတွေဘာတွေလိုက်ရအောင်မှာဆိုတော့အောက်ကြောင်အောက်ကြောင်မဖြစ်ရအောင်အင်္ဂလိပ်လိုလီနည်းနည်းပါးပါးပြောနိုင်ရေးနိုင်အောင်သင်ပေးစမ်းပါသူတို့ညီမကဒီလိုကတ်နေကြတဲ့အပြင်ဦးကြီးလုပ်တဲ့ဆရာထွန်းကြီးကလည်းသင်ပေးဖို့အခွင့်ပြုလိုက်တဲ့အခါကစလို့သူတို့ကိုရင်းနိုင်ဖတ်နိုင်ရှိလာသည့်တန်အောင်ကျွန်တော်ကအင်္ဂလိပ်စာသင်ပေးရင်းနဲ့လက်ပွန်တတီရင်းရင်းနှီးနှီးနေထိုင်လာဖြစ်ခဲ့ကြပါတယ်ကျွန်တော်တို့ဟာသွားအတူစားအတူမခွဲမခွာပူးတွဲပြီးသာနေကြတဲ့အတွက်အခြားသူတွေမြင်ရင်တော့အယောတဝင်နေတဲ့မောင်နှမတစုလို့သာထင်မှတ်ဖွယ်ရာရှိပါတော့တယ်ကျွန်တော်ဟာအငယ်မာကလေးမေလှကိုအချစ်စိတ်ရင်းရင်တော့လဲမေလှနေမကအမကြီးဖြစ်သူမေခကိုပါကျွန်တော်စိတ်ကလည်းရင်းရင်ရဲ့ရှိပါတယ်ဒီလိုပဲမေလှနဲ့မေခနှစ်ယောက်စလုံးကလည်းကျွန်တော်ကမစွတ်ခင်ကညွတ်ချင်တဲ့ရောင်ရောင်အမူအရာပြနေကြသူကလေးတွေဖြစ်ပါတယ်။တညမှာတော့မေလှဟာစောစောကနေရင်ပတ်လာလို့ယနေ့ပွဲမထွက်နိုင်ကြောင်းပြောပြီးအိယာဝင်နေတဲ့အခါမှာ
ပရိသတ်ကိုမဲလှနေထိုင်မကောင်းလို့မဲခတူရဲအသုံးတော်ခံရမယ့်အကြောင်းတောင်းပန်ပြီးတော့မဲခနဲ့ငန်းမွေကြီးတကောင်သာလျှင်ထွက်ရည်ပြတာပါတယ်ဒီလိုအပြင်မှာဆရာထွန်းကြီးနဲ့မဲခတို့ပွဲပြနေခိုင်းမှာကျွန်တော်လည်းအရေးချေကြည့်ပြီးတော့မဲလှထံကတ်သွားမိပါတယ်မဲလှကလည်းသူ့အနာမှာနီနီနနာနေစီလိုတဲ့အရေးလက္ခဏာပေါ်လာမှုရဲစိတ်မွေးပြီးတော့မဲလှအနာမှာဝင်ထိုင်ပြီးရှည်ရည်စားစကားကိုအိတ်တုံဖာမောက်ပြောချပြီးတဲ့နောက်မှာတော့တယောက်နဲ့တယောက်ဟာတိတိတသားကြီးတမီးကြီးစားဖြစ်သွားကြပါတော့တယ်။ထိုညကအခါကောင်းကြီးရတာမို့အာရပါရကြီးထိုင်ရာကမထအချစ်ကိုထုတ်ဖော်လိုက်ကြတာအချိန်ဘလောက်ကြာသားတယ်လို့သတိမရပဲအမကြီးမေခါကသူမပြတာတဲ့အခန်းပြီးစီလို့ကျွန်တော်တို့အနည်းကိုရောက်လာမှာပဲနှစ်ယောက်သားသတိဝင်လာကြပြီးတော့အမကြီးကိုအာတုံအာနာကြိလိုက်မိကြပါတယ်။ဒီအခါမှာအမကြီးမေခါကပြုံးရည်လျက်ရှိတဲ့မျက်နှာကိုသူမမျက်နှာပေါ်တွေ့ရပေမဲ့ထိုပြုံးရည်ချင်းရဲ့အနှစ်အသားမပါအသေးကျွမ်းနေရကအနိုင်နိုင်ဟန်ဆောင်ရတဲ့မစင်ကြဲတဲ့ပြုံးရည်ချင်းမျိုးကိုသာဖြစ်ကြောင်းကျွန်တော်ကိုယ်တိုင်သိရှိလို့စကားဖာပြီးထိုနေရာကနေထထသွားရပါတယ်ဒီအခါတော့မမေခါကကိုအောင်ကြီးကလည်းဘဲသွားအောင်မလို့လေဒီနားမှာပဲနေပေါ့ကိုအောင်ကြီးဒီနားနေတာလူမမတော်တော်တက်တာသွားပုံရတယ်ဈေးဘူဝါကမကုန်ပဲပြောင်းရင်လဲတလက်ဆရတဲ့တက်တာသွားအောင်နေလိုက်ပါတော့လားရှင်ဒီလိုခန့်ငုံငုံနဲ့ခပ်ပြမြုံမေးထိုးပြောတဲ့အခါကျွန်တော်လည်းမျက်နှာတွေပူရှင်းသွားပြီးတော့မေလှဟာအမဖြစ်သူကိုမျက်လုံးတစ်ချက်လှန်ကြည့်ပြီးပြန်ပြောပါတယ်။ညီးဘူးမရှိပါဘူးအေးငါစိတ်နဲ့ငါနေတာညီးရဘာများဝန်တူမိစ္ဆာဖြစ်ရပြန်တာလဲ။ဒီတော့ကျွန်တော်လည်း၎င်းတို့အနာကနေခတ်တုတ်တုတ်ပဲထထွက်လာခဲ့ရပါတယ်။အမကြီးမေခါကလည်းထိုနေ့ကစလို့ကျွန်တော်ကိုရခင်ကလောက်မလိုက်စားတော့ပဲခက်လွဲ့လွဲ့ခက်ပဲပဲရှောင်ရှားနေတက်ပြီးတော့ကျွန်တော်နဲ့မေလှတို့နီနီကက်ကက်နေထိုင်တဲ့အနာကိုလည်းလာလာမှမတီတော့ပြီတော်ရကသာရှောင်လွှဲနေတက်ပြီးတော့၎င်းရဲ့မျက်နှာဟာလည်းတနည်းတစ်တနည်းညှိုးငယ်လာခဲ့ပါတယ်ပိန်လှီဖြော့တော့တဲ့လူမမာကလေးတစ်ဖွဲဖြစ်လာတာကိုတွေ့မြင်ရပါတော့တယ်ကျွန်တော်နဲ့မေလှတို့ကတော့ထိုနေ့ကစပြီးပုံမွေလင်းလင်းနဲ့အချစ်ကိုနှိုးထားကြသူများဖြစ်လို့တခိခိနဲ့တွေ့တိုင်းပျော်ရွှင်ခဲ့ကြသလောက်မေခကတော့ညှိုးနွမ်းခြောက်သွေ့ပြီးအပူသည်ဖြစ်နေရှာတာကိုတွေ့ရပါတယ်ဒီတော့ကျွန်တော်ဟာမေခကိုမတနာပဲမနေနိုင်နကူကပင်လူကဲ့ရဲ့မခံရပါဘူးဆိုပါကညီအမနှစ်ဦးစလုံးကိုမေတ္တာတက်ဖုံးလွှမ်းနေခြင်းသူဖြစ်တာမို့မေခအတွက်တွေးမိတိုင်းဝမ်းနဲ့ပတ်လည်ဖြစ်ရပါတယ်။အော်ဒါနဲ့အမကြီးတနာပါတယ်အလှရဲ့မျက်နှာလည်းမကောင်းဘူးတမိုင်မိုင်တွေတွေနဲ့တော်တော်ကိုပိန်နေရှာပြီ။ကျွန်တော်ကမေလှကိုသလိုပြောမိတဲ့အခါမေလှကကျွန်တော်ကိုမျက်စောင်းတစ်ချက်ထိုးကြည့်ပြီးတော့ကိုအောင်ကြီးနော်ရှင်ဘာဖြစ်လို့တနာရပြန်တာလဲ။ရှင်တနာတာကမယိုးဘူး။သူဟာသူဘာဖြစ်နေနေရှင်ကအနေသာကြီးဒီလိုရှက်ရှုပ်ရှက်ရက်နေမလုပ်ပါနဲ့အချစ်ဆိုတာတိတ်အဆိတ်ပြင်းနေနော်အင်မတန်လဲလောဘကြီးတယ်ကိုတူဦးရဲ့ပန်ရမယ့်အချစ်ကိုသူများနဲ့ခွဲဝေပြီးတော့မယူနိုင်ဘူးအခုတော့အမအရင်မို့ဒီလောက်ကြည့်နေတာတခြားသူစိမ့်နာဆိုလို့ရှိရင်ပညာနဲ့စေစားတို့တေတာကြာလှပြီဒီလိုခက်တဏ္ဍာန်လေးပြောလိုက်တာမို့ကျွန်တော်ကလည်းဩအလှရေကိုကိုကရိုးရိုးတနာတာပါမဟုတ်တာမထင်ပါနဲ့မင်းတို့ကတစိမ့်လဲမဟုတ်ကြဘူးလေညီမအရင်ကြီးတယ်မဟုတ်လားတယောက်ကိုတယောက်ညှာတာမပေါ့အိုးကိုကိုကအနေသာကြီးပါအလှနဲ့ကိုကိုချစ်တော့မယ်ဆိုတာအတိအကျနဲ့ तू ကဆက်ကြားကဝင်ပြီးအခြေတကူလှုပ်ချင်တာကိုညီအမမို့ခံတာနော် तू ဟာ तू မှိုင်ုံမကလို့မတ်တက်ကလဲပြီးရင်ထချံကွဲပလိစီတနာစရာမဟုတ်တော့ပါဘူး तू များဓာတ်ခုတ်ရအောင် तू မနေတာလို့လက်ဝင်ရှူတဲ့ဥစ္စာပဲဒီလိုမေလှရဲ့အကျဉ်းသာကင်းစွာပြောလိုက်ခြင်းဟာကျွန်တော်ဟာချစ်သူဖြစ်လို့မေလှအပေါ်အပြစ်မမြင်နိုင်ပေမဲ့သူရဲ့အမကြီးမေခအတွက်တော့တစ်ဖက်သက်တနာစရာဖြစ်နေပါတော့တယ်ဒီလိုနဲ့ပဲညီအမဟာစိတ်ဝန်းကွဲပြီးတော့ခက်တန်းတန်းဖြစ်နေကြရင်ဆရာထွန်းကြီးကတော့ထိုးသွသောအချစ်နဲ့ပတ်သက်တဲ့အတွင်ရွေးရှုပ်ထွေးနေတဲ့ညီမနှစ်ယောက်အကြောင်းကိုမရိပ်မိပဲကျွန်တော်တယောက်ထဲသာလင်းတယောက်ကိုငဲ့ရတဦးကိုညှာရနဲ့ကြားရဲကဗျာများခဲ့ရပါတယ်ရှေ့ကတော့ညီအမစီစီလုံးလုံးငန်းမွေညီနောင်ကိုပြတ်သားအသုံးတော်ခံကြပေမဲ့ယခုအခါတော့မလွှဲချောင်သာလို့အချင်းချင်းအပေးယူအချိတ်ဆက်တို့ကိုလက်လှည့်တင်တယ်လို့လောက်ရစီကမူတယောက်နဲ့တယောက်စူအော့အော့မျက်နှာကြီးတွေနဲ့ဝုတ်ကြည်ဝုတ်ကုံလောက်ကင်ကြတာမူစัจ जा ကအကြောင်းသိဖြစ်တဲ့ကျွန်တော်ကမဏိတာမထိုင်တာအောင်ဖြစ်ရပါတော့တယ်ဒီလိုနဲ့တနေ့သောအခါမှာတော့မေလှအလစ်မှာတနာစရာကောင်းတဲ့မေခါကိုခြေရခြေချောင်းတောင်းပန်ပြီးညီအမစီစီလုံးလုံးနေထိုင်ရန်စီစက်ပြီးမယ်ဆိုတဲ့အကြံနဲ့ကျွန်တော်လည်းအခါအခွင့်စောင့်နေခဲ့ပါတယ်ဒီလိုအခါအခွင့်တင်တဲ့တရက်မှာတော့မေခါအပါကိုကျွန်တော်ကသွားပြီးမမေခါရဲ့ခင်ဗျားကြည့်ရတာတမိုင်မိုင်နဲ့နေထိုင်မကောင်းမှုထင်ပါတယ်စောစောကကြည့်ပြီးဆေးကလေးဘွားကလေးစားစမ်းပါဦးဗျာကျွန်တော်လည်းခင်ဗျားကိုမြင်ရတိုင်းစိတ်မချမ်းသာဘူးကိုကိုကိုပြောအောင်နေမှာပေါ့
စိတ်ညစ်စရာတွေကိုကြည်လဲရှောက်တွေးမနေနဲ့လေကိုစိတ်ကိုညှင်းနေဆိုတာကိုပဲဆင်းရဲတာဘယ်သူကမှဝင်ပြီးခံစားပေးလို့မရဘူးဒီလိုမျိုးကျွန်တော်ကထုတ်ဖော်ပြောတဲ့အခါမှာမေခလည်းကျွန်တော်ကိုမျက်ရည်လဲတဲ့မျက်လုံးကြီးတွေနဲ့လှည့်ကြည့်ပြီးကျွန်မဝေဒနာစိတ်ဝေဒနာဘယ်စိမ်းနဲ့ကုကုတတ်တာရဖို့ကတော့မရှိဘူးအခုလိုကိုအောင်ကြီးကဂယုဏမကင်းကျင်နာစိတ်အရှင်းမလွတ်သေးပဲတတိတရမေးတာကိုပဲကျွန်မထင်တဲ့လောက်တော့ကံမဆိုးသေးဘူးလို့ထင်ပြီးဝမ်းသာရပါတယ်ဒါပေမဲ့ဘဝရဲ့ကုသိုလ်ကအခုလိုမရှင်းမလင်းတဲ့ကိစ္စမှာစိတ်ဒဇနာဝင်ပြီးမကြခင်တေးရဖို့ပဲထင်ပါတယ်။အော်မရှက်နိုင်တော့ဘူးကုအောင်ကြီး။အချစ်ယောဂါဆိုတာတည်ဆိုးပါလား။ကြုံရတာကလည်းတခြားသစိမ့်တရံမဟုတ်ပဲငဲ့ညာရမယ်ကုညမကလေးဖြစ်နေတယ်။တခြားသူသာဆိုရင်ဒီလောက်စိတ်ဆင်းရဲမခံပါဘူး။ကျမရဲ့အဖိုးတန်တဲ့ပညာတွေဟာဒီလိုကိုရေးကြုံတဲ့နေရာမှာမသုံးရင်ဘယ်နေရာသုံးမလဲ။အခုတော့ကုသွေးကုသားမှုမင်းကြီးစိတ်ကိုထိန်းထားရတယ်ရှင်။ကျမညီမကလေးပေါ်ဘလောက်အထိစိတ်ဆင်းရဲခံပြီးညားတယ်ဆိုတာရှင်သာသိပါစေ။ကိုအောင်ကြီးသဘောတသက်တော့ကျမဘက်ကလည်းမေတ္တာညွှတ်ရဲဆိုတာကျမသိပါတယ်။ဒါပေမဲ့ဟိုကောင်မဆက်ဆက်ကျဲမှုကိုမေတ္တာကိုသိမ့်ပြီးတော့ခဏငိမ့်မဲကိုအောင်ကြီးနေလိုက်တယ်ဆိုတာကျမရိပ်မိပါတယ်။ထို့ကဲ့သို့မေခကမကွယ်မဖွက်ဟုတ်သမျှတွေကိုနှုတ်ကဖွင့်ထွက်ရင်လည်းတစ်ဆက်ဆိုင်ငုံနေတဲ့အခါကျွန်တော်လည်းယဉ်ထုမနာဖြစ်ရပါတယ်။စိတ်ကူဖြေပါတော့မမေခရဲ့ဘာမဟုတ်တာနဲ့စိတ်ကြည်တော့မခံနဲ့ကျွန်တော်ဒါတွေသိပါတယ်ဗျနှစ်ယောက်ပြန်အချစ်ဆက်ရမှာလည်းမတော်လုံးလို့ဇွတ်နှစ်ပြီးတော့သူ့ဘက်ကိုငိုက်လိုက်ရတာပါမေတ္တာပို့လို့သူ့ကိုရင်းသွားတယ်လို့တော့မထင်ပါနဲ့မမေခမမေခမျက်နှာကိုမြင်နိုင်ကျွန်တော်စိတ်မချမ်းမသာဖြစ်ပြီးတောင်းပန်ချင်နေတာကြာလာပါပြီမေလှကလည်းစိတ်ကလက်တဆင်မှုသူ့အလစ်ကိုစောင့်ရင်းနေအခုလိုရှင်းပြဖို့ဒီလောက်ကြာသွားတာပဲသိပါတယ်ကိုအောင်ကြီးရဲ့ရှင်းအပေါ်မှာအပြစ်မမြင်ပါဘူးနကူကလည်းအပြစ်မမြင်ပဲရှင့်ကိုချစ်တာမှုနည်းနည်းလေးမှစိတ်နာဖို့တတိမရပါဘူး။ကျမအနာလာပြီးတော့ပြုစုစကားပြောခြင်းမှန်းလည်းသိပါတယ်။ဟိုကောင်မကဝန်တူမိစ္ဆာဖြစ်နေလို့ရှင်စင်ကျင်နေရတယ်ဆိုတာကျမသိတယ်။အော်တိတ်မိုက်တဲ့ညီမတိတ်ရဆက်တဲ့ညီမကျမသူ့အပေါ်အများကြီးညှတယ်နော်ကိုအောင်ကြီး။ငါစိတ်ညစ်လို့တေးချင်းသေးငါညီမကလေးပြောပြောနေတော်ပြီဆိုပြီးတော့စေတနာနဲ့နောက်ဆုံးမှန်မသိနောက်ဆုံးနေလိုက်တာပဲ။ကျမကြံရင်ဒင်းထက်တာတဲ့ပညာသေးတော်မခံနိုင်ပါဘူးအခုတော့ဒင်းကချစ်သူအားကိုနဲ့အချစ်စိတ်အချစ်မှန်တက်ပြီးကျမကိုရရဆက်ဆက်ကြီးဟိုတနေ့ကပြောလိုက်တာကြီးကြားပါတယ်ဗါတဲ့ဓာခုတ်ရလက်ရှုတလီပါလီနဲ့ तू ကကျမကိုလင်လူဘက်ရံဘက်ကြီးထင်ပြီးအမုန်းကြီးမုန်းနေတယ်ဒါပေမဲ့ကျမကတော့ကိုညီမကလေးရဲ့လို့ညှပါတယ်ကိုကိုကအသေးကျွမ်းခံပြီးညှနေပါတယ်ရှင်မေခကဒီလိုတိုင်တယ်ပြောဆိုနေတော့မေခဟာအမကြီးပြပြသဘောထားကြီးရှာပုံကိုချီးမွမ်းပြီးတော့ကျွန်တော်ဟာတနာချင်းကြီးမကတနာမိပါတယ်အင်းငါမှားတယ်ငါမှားတယ်မမေခဟာသဘောထားကြီးပြီးသီးခံတတ်တယ်ခုလိုမှန်သည်သူနဲ့အစတွေကရီးစားလုပ်လိုက်ရင်ကောင်းတာဟိုကလေးမကတော့တဲပြီးဝန်တူအမြင်တူတာပဲတို့ရှိစဉ်မှာဘွားကနေမေလှကပြန်ရောက်လာပြီးတော့ကျွန်တော်တို့အနီးကိုခါကြီးထောက်ရက်ပါတယ်အော်တဲတော်ကြပါလားကျုံမရှိတော့ဒလိုကြီးတက်တက်ပုံစခန်းသွားနေကြတာဘလောက်ကြာပြီလဲဒီလိုအထင်မှားအထင်လွဲနေမဟေတရေမေးတဲ့အခါမှာကြီးပြောခြင်းရပြောတော့မေခကလည်းထူးထူးပြန်ပြောပြီးတီးခန့်တဲ့အနေနဲ့နေလိုက်စီပြီမယ်ကျွန်တော်ကတော့မနေတာတော့ပဲအလှရဲ့အထင်မလွဲနဲ့ကိုကိုတို့ကရိုးရိုးတန်းတန်းစကားပြောနေတာအလှတယ်လို့ပြောလိုက်ရင်မဟုတ်ဘဲနဲ့ခံရတဲ့တစ်ဖက်သားဘယ်လောက်နင့်နာမလဲဒေါသကိုရရှိမထားပါနဲ့ကျွန်တော်တို့ပြောလိုက်ပြီမယ်မေလှကကျွန်တော်ကိုပါမျက်နှာကြီးစူးမျက်စောင်းကြီးထိုးပြီးတော့ရှင်ရပါလေရိုးပုံရိုးပန်းနဲ့တိတ်တိတ်ပုံဆန်းနေတာအမှုနဲ့တန်းတန်းကြီးမိနေတာတော့မှဝေးလေကြောင်ပတ်နဲ့လင်ခုမဘက်ကနေရှင့်နေလိုက်နေတာလား။တွား၊ရှင့်နေရာရှင်ပြန်နေပါ။နောက်တစ်ခါဒလိုသာမိရင်ရှင့်အသက်မရှိတော့ဘူးလို့အောက်မိ။ဟိုမတ်အဟွာကလည်းကြုံကြီးစားကိုလူပေါ်တာအံ့ဩပါရဲ့။ညီမလင်ကိုကြောင်တောင်နှိုက်ဝင်းနဲ့မိမမကြခင်သိစေရမယ်။ဒီလိုတရွေးပတ်ထွေးပြီးထွက်သွားတော့ကျွန်တော်ဟာလည်းကြံ့ရမရခေါင်းအောက်ချပြီးနေရာကိုပြန်ခဲ့ရပါတော့တယ်။ကျွန်တော်နဲ့မေလှဟာလူသိနှက်ကြမပေးစားရသေးတာမို့လင်မယားဟူ၍မဖြစ်နိုင်မခေါ်ပိုင်မိသူမျှလည်းမသိရသေး၍စူစရာပွက်စရာရှိသည်များကိုလူသိရှင်ကြမဖွင့်ဝန်းကြသည်သည့်အလျောက်သုံးဦးသားသာလျှင်တွတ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 ်အမျိုးမျိုးစုပွက်၍နေရတော့ရာအမကြီးမေခဟာအထွေထူးမပြောရှာပေမဲ့ကျွန်တော်နဲ့မေလှတို့ကတော့နှစ်ယောက်သားတကြိတ်ကြိတ်စကားများနေရပါတယ်ကျွန်တော်ကအမကြီးကိုမကောင်းမထင်တဲ့ကြောင်းဟိုကသဘောထားကြည့်ပြီးညီမကိုညှတာကြောင်းကျွန်တော်နှင့်လည်းအနေငယ်များအထင်မှားမှားဖို့အကြောင်းနေနားဝင်အောင်အမျိုးမျိုးစူးစမ်းပြီးပြောတဲ့အခါကျွန်တော်ပြောလေမေလှကပုံမှုဒေါသထွက်ပြီးတော့အမကြီးဘက်ကိုကျွန်တော်ပါနေပြီလို့မတရားသဖြင့်တထစ်ချအထင်လွဲနေပါတယ်။အိုးရှင်ပါပြောပြောကျွန်မအယုံကြည်မရှိဘူး။ရှင်မရငယ်အကြောင်းရှင်ကအကောင့်တွေတိတ်ပြောနေတာယုံရမလား။မ
ုံနိုင်ဘူးရှင်ဒီလိုနဲ့တုံတုံခက်ခက်ဒေါသစရိုက်ကြမ်းနေတော့အလှရေးတတိထားလူကြားကုန်မယ်သူ့ကိုမယားငယ်တွေပါလေခေါ်ရအောင်မင်းကမယားကြည့်မို့လားမင်းနဲ့ငါကလည်းမညားရသေးဘူးလေမတ်မေခါနဲ့ကြုံနေလေဘာမှမဖြစ်သေးပဲနဲ့မင်းစကားတွေကတိတ်ပြီးနေလွန်နေပါပေါ့လားထို့သူအနေငယ်စိတ်ထွက်လာတဲ့အတွက်ခက်ပြက်ပြက်နဲ့မားဆက်ဆက်ပြောမိတဲ့အခါမေလှဟာအထူးပုံမှုဒေါပွားလာပြီးတော့အော်ရှင်ကကြုံနေလွန်လွန်ကျူးကျူးကြိုက်နေရကဟိုအရှုံးမကြောင့်နောက်ဆုတ်ချင်လို့ဒီလိုလေပေါက်မျိုးထွက်လာတာလားတိမဲတိမဲမိလှအကြောင်းဒီနေ့ညကောင်းကောင်းသိစီရမယ်ကိုသွားမယ်လမ်းကစူးညှောက်ခလုတ်ကန်တဲ့နေအကုန်ရှင်းပြမယ်တိလားဒီလိုတရှူးရှူးရှာရှာရေရွတ်နေတဲ့ဖြင့်ပြောလေကဲလေမန်းလေပြဲလေဆိုတဲ့စကားပုံအတိုင်းကျွန်တော်ပြောသမျှဟာသူ့ဒေါသကိုထိုးဆွပေးနေတဲ့ကဲသူရှိတာကြောင့်နောက်ဆုံးမှာတော့ကဲအလှရဲ့အထင်မှားပါနဲ့ကွဘယ်တော့မှနောက်မဆုတ်ဘူးမင်းအပေါ်တိစ္ဆာမဖောက်ပါဘူးဒီစကားတလုံးတော့နောက်ဆုံးမှတ်ထားဒီလိုပြောပြီးစိတ်ရှုပ်ရှုပ်နဲ့ဖျားပွဲခင်းတဲ့ကိုကျွန်တော်လဲရှောက်လည်နေမိပါတယ်။ဆရာထွန်းကြီးအမှုပြုပြီးတော့မေခမေလှတပည့်တပန်းတို့ရဲ့သတိဝိရိယနဲ့ခိုင်လုံလှတဲ့ပညာတို့ကြောင့်ပညာဆမ်းမဲ့အဆက်ခွဲမဲ့ပညာသေးတွေပေါ်ပြီးတော့အမေအလျော့ကိုအမြဲတမ်းချောင်းမြောင်းနေတဲ့ရန်သူပိုင်နဲ့ဖြစ်တဲ့နေမြေအတွင်းမှာဤနှစ်ဤရက်အထိမိသည့်ရန်သူဤပညာမှတိုးမပေါက်လာပဲဒီနေမှာခေါင်းပေါ်နေကြရတဲ့ဆရာထွန်းကြီးနဲ့ကျွန်တော်တို့တပည့်တိုက်ဟာသတိဝိရိယမလေးဟင်းစေရန်အကာအယံခိုင်လုံပြီးရေပက်မဝင်အောင်စိစက်သေးကြခြင်းဖြင့်တစ်ဖက်ရန်သူရဲ့လက်ချက်မဝင်နိုင်မဲရှိခဲ့သောညာလဲဆရာထွန်းကြီးမသိရဘဲအတွင်းရေးရှုပ်ထွေးနေကြသူမေခမေလှတို့ညီအမနဲ့အမဖြစ်သူကချုပ်တီးဆောင်စည်း၍တီးခံနိုင်စီကံမူအငယ်ဖြစ်တဲ့မေလှကတရှူတို့ဒေါတာစရိုက်ကြောင့်မိုက်ကန်းကျင်တဲ့စိတ်တွေဝင်မှွေနေပြီးတော့ကျွန်တော်တို့လူတစုတွေမှာဆရာကြီးကလွဲလို့မေခမေလှတို့နှစ်ယောက်ဟာပညာသူအတန်းစားများဖြစ်ပြီးတော့၎င်းတို့နှစ်ယောက်ကမောက်ကမဖြစ်နေကြတဲ့အခါကောင်းမှုမလုံတဲ့အိမ်ပမာမိုးရီတွေဒလဟောဝင်လာစရာသာရှိတော့တာမို့ဤအရေးကိုတော်ယုံနဲ့မအေးကဆရာကြီးအသိပေး၍အေးချမ်းစီမယ်လို့စဉ်းစားပြီးကွဲပြားချိန်နီးမှရုံကိုပြန်လာခဲ့ပါတယ်ဆရာကြီးကလည်းအကျိုးအကြောင်းမသိရှာတာကြောင့်အမေမောင်အောင်ကြီးကလည်းလဲပတ်လိုက်တာမိုးဆုပ်ဆုပ်ချုံမှပြန်လာပါပေါ့လားကဲကဲပွဲစားတော့မယ်အဖွက်လေဟိငခရုငလှရုရောပြီးကြပြီလားဒီညခရိုင်မင်းကြီးနဲ့အရေးပိုင်များလာကြည့်မလို့တဲ့အထူးကြိုးစားကြကွညနေဖြူတွေရှိမှတို့မြန်မာတွေရဲ့အစွမ်းတက်တီကိုဂုံယူကြရလိမ့်မယ်ဒီလိုပြောတာမူကျွန်တော်လဲစိတ်အားထက်သန်လင်းမြန်ပွက်ပွားစွာနဲ့ပြင်ဆင်စရာရှိတာတို့ကိုပြင်ဆင်လုပ်ကင်ထားပါတယ်ဒီလိုနဲ့အချိန်ကြလို့ပြိတ္တများယုံထဲမှာပြည့်ကျက်ပြီးညနေဖြူအရာရှိကြီးတွေလဲစုံကြီးတက်ရောက်လာကြပြီဖြစ်လို့ပွဲစတင်ထွက်ပြီးကျွန်တော်ကပဲပွဲမန်နေဂျာလူကြီးအဖြစ်နဲ့အင်္ဂလိပ်လိုလက်ချာများထွက်ပေးလိုက်ရပါသေးတယ်ဒီနောက်တော့ထုံးစံအတိုင်းတခန်းပြီးတခန်းပြသခဲ့ရတာကနေနောက်ဆုံးမှာတော့မေခမေလှတို့ ਨੇ ငန်းမွေညီနောင်ထွက်ပြရာအမကြီးဟာပဂရိအတိုင်းထွက်လာပြီးအเจ้าကိုသိရှိစိတ်ချမိပေမဲ့လေညီမငယ်မေလှဟာမျက်နှာပုတ်ကြီးနဲ့ဖြစ်နေတော့ကျွန်တော်လဲစိတ်ကစနူးစနောင်ဖြစ်ရပါတယ်အလှကြီးစိတ်ကောင်းကောင်းထားပြီးကြိုးစားလိုက်ပါကွလူမျိုးသားတွေကြည့်နေတဲ့အခါကောင်းကောင်းကြီးဂုံယူပြလိုက်စမ်းပါဒီလိုအနည်းကရက်ပြီးသတိပေးလိုက်မိပါသေးတယ်ပရိသတ်များ ਨੇ မျက်နှာဖြူအရာရှိတွေကလည်းမေခမေလှငန်းညီနောင်ပြခြင်းကိုလက်ခုပ်အော်ပါမြောက်များစွာပြီးပြီးတော့အလွန်တရာအံ့ဩချီးမွမ်းကြပါတယ်။မေလှကတော့ခက်တီတီနဲ့ခါတိုင်းကဲ့သို့ပဲလုတ်ကင်ပြသနေပေမယ့်အမကြီးမေခါကတော့ခါတိုင်းထက်အထူးပူကြိုးစားပြီးငွေငန်းကြီးများကိုညီမမေလှထက်ပို၍စိတ်ဆွကစားလျက်အားတက်တရောပြသနေတာကိုတွေ့မြင်ရပါတယ်။ထိုအခိုက်မှာပဲမေခါကစားနေတဲ့ငွေကြီးဟာပြစ်ခနဲ့ကျင်ကြီးတွေပါလိုက်တော့ဆရာကြီးနဲ့တကွကျွန်တော်ဟာအနှောက်ရှက်ပေါ်လာပြီလို့စိုးရင်ကြပြီးပွဲခင်းပတ်နဲ့ဇက်ယုံနောက်ပိုင်းကိုရန်သူကိုကနာမငိမ်းရှာဖွေကြည့်ရှုနေကြရပါတယ်ဆရာထွန်းကြီးလည်းမေခမေလှနဲ့ငွေကြီးနှစ်ကောင်ကိုစီတားပြီးတော့ဘေးကရန်သူမနှောက်ရှက်နိုင်ရန်ကာယံပေးလိုက်ပါတယ်မေခကလည်းမကြောက်မညွန့်ရဲဝံစာနဲ့အမျိုးမျိုးပြသပြီးစိတ်ဆွကပြုနေရာခါတိုင်းလိုပင်ငွေကြီးကလည်းဒေါသနဲ့တအားလွှဲရီလွှဲရီပောက်တဲ့အခါမှာဆေးဘဝနဲ့ဟန်တားလိုက်တာနဲ့တပြိုင်နက်ပောက်မယ်ဆဲဆဲဖယ်လွှဲသွားရှာရပါတယ်နောက်ဆုံးတစ်ချီမှာတော့ငွေကြီးဟာအမိကိုတစ်ချက်ဆွလိုက်ပြီးမေခကိုပောက်စီတဲ့အခါမှာအနည်းရောက်လို့မေခကအဟန့်လိုက်တဲ့အခါမှာငွေငန်းကြီးကရှောင်လှဲမသွားပဲမေခရဲ့ခြေမကြားကိုတစ်ချက်ပေါက်မိသွားတဲ့အတွက်အနည်းကဆောင်ရှောင်နေတဲ့ဆရာထွန်းကြီးဟာမျက်လုံးဝိုင်းသွားခဲ့ပါတယ်ကျွန်တော်လဲထိတ်လန့်ကြနဲ့မေခကိုဂယုပြုကြည့်နေမိရာမတ်မေခဟာညီမကိုတစ်ချက်မှမျက်ဆောင်ထိုးကြည့်လိုက်ပြီးအပြုံးရင်မပြတ်ငွေငန်းကြီးနဲ့ရှေ့ကထက်ပေါ်ပါဖြက်လက်စွာကစားနေကြတာကိုတွေ့ရပါတယ်ဒီတော့ဆရာထွန်းကြီးနဲ့ကျွန်တော်တို့ဟာလဲကိစ္စမရှိတန်ရလို့စိတ်အေးသွားကြရပါတယ်ပရိသတ်တို့ရဲ့ ਸੁ ညံသောဩဘာတန်ဒီဟာလေတရံမစဲနားကွယ်မတက်ရှိနေပါတယ်ဒီလိုနဲ့နောက်ထပ်15မိနစ်လောက်ပြတာပြီးအချိန်ဆိတ်လို့ပွဲသိမ့်လိုက်တဲ့အခါဂရီပါကားချလိုက်တာနဲ့တပြိုင်နက်ပဲ
မေခဟာပဂရိအကောင်းသားကနေဖြတ်ခနဲလဲကျသွားပြီးကျွန်တော်နဲ့ဆရာထွန်းကြီးကမေခအနီးကိုအပြေးရောက်သွားလျက်မေခဟာဆရာထွန်းကြီးလက်မှာပိုက်ဖက်ထားပြီးဖြစ်ပါတယ်မေလှကတော့ရက်နေရကနေကြောက်ရွံ့ပမာမလှုပ်မရှားနဲ့အမကြီးမေခကိုစိုက်ကြည့်နေတာတွေ့ရပါတယ်ပရိသတ်များကတော့ဂရီပါဇက်ကဖုံးထားပြီးဖြစ်လို့ဇက်ခုံဘောကအဖြစ်ပြက်ကိုမသိကြတော့ဘဲအပြင်ကိုတတိုက်ပြီးတတိုက်ထွက်သွားခဲ့တဲ့အခါရုံထဲမှာဟာလာဟင်းလင်းကြံရိပ်ခဲ့ပါတယ်ဆရာထွန်းကြီးလည်းဒူမကိုပွေ့ပိုက်ပြီးတယောက်ယောက်ကနှောက်ရက်လေပြီလို့အန်တကြီးကြီးနဲ့ဖြစ်လို့အတက်ပညာနဲ့ရန်သူကိုကလေးစားချင်ရန်ပြင်ဆင်ပါတယ်။တမီငါတူမနေသားရဲ့လား။မေခကမျက်နှာတစ်ခုလုံးညုံမဲလာပြီးတော့ဦးကြီးကျမအားကျိုးမှန်တက်ကစားနေလို့သတိလစ်အသွားမှာအသားတွေကလောက်ထွက်တာဦးကြီးရဲ့။ကျမရဲ့ရန်သူဟာအပြင်ကလာတာမဟုတ်ဘူး။အတွင်းရန်မှာပဲ။မိလှမိလှအမိုက်မကျမကိုရန်ညှိုးထားပြီးဒင်းအတက်နဲ့တေးအောင်တိုက်လိုက်တာဦးကြီးရဲ့။ကျမအမျိုးမျိုးတီးခန့်ခဲ့ပေမဲ့ဒီတခါတော့လက်စားပြန်ချီလိုက်ပြီ။ဒင်းကိုပွဲပြနေတော့ကဘိုင်းကနေလဲတည်အောင်လုပ်မလို့ဒီညမှာလူမျိုးသားတွေလာကြည့်တဲ့ညမို့အဆအဆဂုံယူပြရမယ်အထူးပွဲကြီးမို့မပြီးမချင်းကျမအသက်ကိုအောက်ပြီးတော့ဒင်းကိုလက်စားမပြန်သေးပဲအိမ်တွေမပြတ်ကပြခဲ့တယ်။ဆရာထွန်းကြီးလည်းတောက်ခေါက်ခါညီးပြီးအတန်ကြာကြီးငြိမ်သက်စွာအကြံထုတ်နေပါတယ်။ကျွန်တော်ကတော့သနားစရာကောင်းတဲ့မေခအတွက်လကောင်းအချစ်အတက်နဲ့ရက်ဆက်စွာစွန့်စားလိုက်တဲ့မေလှအတွက်လကောင်းအကြောင်းရင်းသိသူဖြစ်သည့်အတိုင်းပဲနှစ်ဦးစလုံးကိုပင်တနာရွေမဆုံးနိုင်အောင်ရှိမှာတော့တယ်။ဒီနောက်အတန်းကြောင်းအောင်စိတ်ကူးထုတ်နေတဲ့ဆရာထွန်းကြီးဟာရုတ်တရက်အကြံရပြီးတော့"ဟေးမောင်အောင်ကြီးငါသမီးတွေရန်သူပိုင်တဲ့ထဲမှာတည်တယ်"ဆိုတဲ့သတင်းကိုအကြော်စောတော့မခံနိုင်ဘူးဟေ။သူတို့ဟာသူတို့လုတ်တည်ကြပေမဲ့အပြင်ရန်ကြောင့်တည်ရတယ်။ဆရာထွန်းဒီနယ်ကိုအရှုံးပေးသွားရပြီဆိုတဲ့မဟုတ်တဲ့သတင်းတွေတော့အဖြစ်မခံနိုင်ဘူး။ဒီတော့သူတို့အလောင်းနှစ်ခုကိုငါသမီးတရေဖိုးဝါနဲ့တာတို့တို့ကိုဝင်နေစေမယ်။ငါတို့လည်းနှက်ပြန်ဒီရထွက်ပြီးတော့ဒို့နေရက်ကိုအရောက်ပြန်မယ်။"ရောက်မှပဲလှလှပပသင်းကြူရအောင်ကွာမဟုတ်ပင်နဲ့တော့အရှက်ကွဲမခံနိုင်ဘူးဒီလိုပြောပြီးမေခမေလှတို့အလောင်းများကိုဖုတ်သွင်း၍လှုပ်လှုပ်ရှားရှားနေထိုင်ကြစီပြီးနောက်တနေ့မှပဲပစ္စည်းဥစ္စာများသိမ်းစီလို့ရုတ်တရက်ပဲနေရက်ကိုပြန်ခဲ့ကြပါတယ်ကိုရက်ရွာရောက်မှမေခမေလှတို့ကိုဖုတ်ထုတ်ပြီးတော့ကောင်းစွာသင်းကြူလိုက်ရပါတယ်ဆရာကြီးလည်းလက်ရုံးကဲ့သို့အားကိုးရတဲ့တူမများတည်ဆုံတဲ့အတွက်စိတ်လက်မချမ်းမသာဖြစ်နေတဲ့အတွက်ကြောင့်မို့ပွဲပြရန်ခရီးကိုပင်ရုတ်တရက်ဆက်လက်မထွက်သေးပဲခိတ္တဆိုင်ငံထားပါတယ်ကျွန်တော်လဲစိတ်ပြည့်လက်ပြောက်ခိတ္တအနာယူကဆရာထွန်းကြီးထံမှခိတ္တထွက်ခွာပြီးပညာရှာရန်အထက်ရှမ်းပြည်နယ်ကိုတက်လာခဲ့ရင်ယခုဆရာကိုကိုလေးနဲ့တွေ့တဲ့အချိန်မှာကျွန်တော်ရဲ့အဖြစ်အပျက်ကိုပြန်ပြီးပြောပြလိုက်ခြင်းပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ချင်းတင်ကြိုင်းလို့အမည်ရတဲ့ပရာလောကဝတ္ထုဇာလန်လေးကိုလည်းနားဆင်ခံစားကြည့်ကြပါဦးနော်မြို့မှောင်တန်းနဲ့တောင်တန်းတောစင်တို့ဟာအနောက်ရိုးမှတောင်တန်းတဝိုင်းနိုင်တော့အကွက်ကွက်အခန်းခန်းဖီလာမြောက်တောင်တန်းလျက်ကပ္ပရှုမြင်ကွင်းကိုတခန်းတနာပြထားတာနဲ့တူနေပါတယ်။တောင်ွေဝီဝီမြူချေရစ်တိုင်းတိမ်လှိုင်းပြုတ်ပြုတ်နဲ့တစားစင်အပ်တဲ့တောင်ချေတောင်တန်းမော်တင်အငူဆွန်းကစခဲ့တဲ့ရခိုင်ရိုးမတောင်စခန်းဟာမြောက်ဘက်တခွင်ရှိမြင်မဆုံးရှုမဆုံးမိုးလုံးပက်လေတီခေါင်မြင်မာတဲ့တောင်တန်းတောင်စင်ကြီးများကရှမ်းကုန်းမြင်တောင်တန်းတဝိုက်ကနေတောင်ပေါ်ကတောင်ထွက်တွေဆင့်တယ်လို့မြင့်ကျင်တိုင်းမြင့်ပြီးမောက်ချင်တိုင်းမောက်နေပါတယ်။ကြောက်ကမ်းမကြီးတွေအလျော်လျော်နဲ့ချင်းသူငယ်ပြို့လို့ပျော်မြူးနေထိုင်ရာဌာနကြီးတဝိုက်ဖြစ်ပါတယ်အထက်ကိုစံတက်ရင်တော့မော်တင်ဆုံးအငူရှိရာပင်လယ်ဝကနေ၍အာသန်နဲ့မဏိပူရာနာဂနယ်နဲ့ဗမောစီရင်စုအထိကိုအထက်ချင်းတွင်အောက်ချင်းတွင်ဟူ၍ကျယ်ပြန့်ပြီးရှိပါတယ်အရှိတ်ဘက်ကိုဆင်းခဲ့ရင်တော့ရွှေဆက်တော်တောင်ကြီးတဝိုက်ပတိန်ငဖဲမှာစကုဆလင်းနဲ့အရောက်ပင်ချင်းအငွေအသက်ကမကင်းပေအနောက်ဘက်ကိုဆင်းရင်လည်းရခိုင်ချင်းနဲ့ရောဆက်၍တောင်ဘက်ကိုလှည့်ရင်တောအုံခြုံကန်းကျင်လေသလိုရေ၌ပျော်ပါကြက်စားပြီးသားငါးပစုံဖမ်းယူစားတော့တတ်တဲ့ငုံလို့ခေါ်တဲ့ချင်းတမျိုးရဲ့နေရာကိုရောက်နိုင်ပါတယ်။ဒေသလျောက်အဝတ်အစဉ်အပြုရာမှာအမျိုးမျိုးကွဲပြားလျက်ရှိပါတယ်။ကျွန်တော်ဟာငယ်စဉ်ကပင်ဆေးဝါးကုသနီကလေးများအတန်းလိုက်စားခဲ့၍ကြာဘူးနာဝရှိတဲ့အတိုင်းအလုတ်ကင်အပေါက်လမ်းမတည့်တဲ့အခါမှာဆွမီဆွရထွက်လာခဲ့ရင်နေရင်းရက်ရွာမှာလည်းတန်ရုံးစဉ်တွေ့စရာမကြံရစ်ခဲ့တဲ့အားလျော်စွာပဲတောင်ကုတ်လန်တစ်ဖက်တွင်ရှိသည်များကရင်ရွာချင်းရွာကလေးများကိုထမင်းစားချောင်စီတော်လို့စည်းရွယ်ပြီးလှဲ့လေသွားလာရင်လည်းစေဝါကလေးများကုသနေထိုင်ခဲ့သူဖြစ်ပါတယ်။အလွန်ရိုးသားလှရှာတဲ့တောနေတောင်နေများဖြစ်တာမို့ကျွန်တော်ရဲ့ဖော်နီးကစေမီတို့ကလေးများကပင်၎င်းတို့အတွက်တော့အားထားရာကြီးတစ်ခုကဲ့သို့ရှိကြပါတယ်။၎င်းပြင်ရိုးသားသူတို့ဟာသူတို့ရဲ့ဝါသနာအစွဲယူအတိုင်းသူတို့ရဲ့ရှေ့ခေတ်ကဘိုးဘေးပြည်ပင်လို့အယူဝါဒအစင်လာလျောက်ဆုံးနှတ်တို့ကိုအထူးယုံကြည်ကိုးကွယ်ကြသူများဖြစ်တာမို့နာမကျန်းရှိတဲ့အခါမှာ၎င်းတာမှုနာမှုစတဲ့ကိစ္စတွေမှာ၎င်းသူတို့ယုံကြည်ကိုးကွယ်တဲ့ဆုံးနှတ်တို့ကို
တရိတ်ဆန်ရဲ့လေချောင်းသွေးနဲ့ရစ်ပူဇော်ပွဲကျင်းပမယ်ဖြစ်တာကိုတွေ့ရှိရပါတယ်။၎င်းတို့ဟာဆုံးနှတ်တို့ကိုအယူသီးသူများဖြစ်ကြသလောက်ထစ်ခနဲရှိတိုင်းဆုံးဖန်းနဲ့နတ်ဖန်းနဲ့လို့ယူဆပြီးတက်လေးပါဖောက်ပြမှုတို့ကြောင့်ဝမ်းနာကောင်းခဲအဆရှိတဲ့မအီမသာအသီးဖွဲယောဂါကလေးတွေကိုတော့ဆုံးနှတ်ဖန်းနဲ့လို့ထင်ပြီးကျွဲနာဝက်ချက်တို့ကိုတတ်နိုင်သမျှပတ်သက်တင်မြှောက်ပြီးယောဂါပြောင်းမှုကိုတောင်းဆုချွေတက်ကြပါတယ်။ကျွန်တော်ကတော့ချင်းကပြားတယောက်ဖြစ်တဲ့တိုင်အောင်မြန်မာတို့နဲ့သာပေါင်းသင်းဆက်ဆံပြီးတော့မျိုးကြီးရက်ကြီးတွေမှာတင့်လျော်တယ်လို့ကြီးပင်းခဲ့ရသူဖြစ်ပါတယ်။အလောက်ကန်အခြေတကျစိတ်တိုင်းမကြခဲ့ရသည့်တိုင်အောင်ကျွန်တော်တို့ကဲ့သို့အတန်းအစားအမျိုးတွေများတဲ့မှာအထူးလူရည်လဲပြီးလူဘဝနေသူတယောက်ဖြစ်ပါတယ်။ချင်းစကားကရင်စကားဟာလည်းဇာတိနဲ့မကင်းခဲ့သူဖြစ်တဲ့အတိုင်းပြန်ပြန်ကွယ်ရဲရဲတောက်ဆိုသလိုအရေးကြိုတောက်နိုင်တာမို့ချင်းတော်ကရင်တော်ကိုသွားပြီးတော့အညွန့်ခူးဆိုင်ရန်ကျွန်တော်ကဝန်မလေးတော့ပေ။သို့လျှောက်ပဲကရင်စပွဲတို့လေးတယောက်ကအင်္ဂလိပ်လူမျိုးတူအိမ်ကနေအထုတ်ထွက်လာရင်ဖရူဆော့လို့ခေါ်တဲ့စူစေးဒပလင်းပါလာပြီးတော့သူဟာထိုစေးပလင်းကိုမသုံးဘဲထောင်ကြားထဲပစ်ထားတာကိုကျွန်တော်ကတွေ့ပါတယ်။အဲ့ဒီအချိန်ကကျွန်တော်ကထိုစေးပလင်းကိုကောက်ယူလာခဲ့ပြီးတော့ထိုစူစေးပလင်းဟာကျွန်တော်ရဲ့သမားကုန်းကိုအထူးထောက်ခံအားပေးနေပါတယ်။မုတ်တတာအတွင်ပိတ်တံပြားကလေးတွေကိုကတ်ကြီးဖြင့်ညီညာအောင်ထန်းပူပြားကလေးများကိုကိုက်လို့အလိတ်သေးအလိတ်ငယ်ကလေးများကိုလက်ဖွဲ့သဖွဲ့ဝါကြီတောက်တစ်ခုနဲ့အပြည့်ထည့်ယူလာခဲ့တာဟာလေချင်းရွာတောင်ကြီးတစ်လျှောက်မှာကျွန်တော်အဖို့အထူးစားပုတ်ချောင်ရံအနေချောင်ရံဖန်တီးလျက်ရှိပါတယ်ချင်းရွာတရွာကိုရောက်ရင်အနည်းဆုံး3-4လကြာအောင်ဆရာဆိုရဲ့ဂုံပုတ်နဲ့စာဦးစာဖျားအဝတုပ်ပြီးတော့ရွာကချင်းများအတွက်စေဝါကုသလျှင်နေခဲ့ရမှာသူတို့ဟာစုံနဲ့ကူတာယုံကြည်သူတို့ဖြစ်တဲ့လျောက်ကျွန်တော်ကလည်းစုံနိုင်နဲ့နိုင်တဲ့ဆရာကဲ့သို့သူတို့ရဲ့အကြိုက်ကိုလိုက်လျောကုသခဲ့ပါတယ်လူနာဟာစုံနဲ့ဖန်းစားသည့်ထင်ပြီးတော့စုံနဲ့ဆရာဟူတဲ့အမှန်နဲ့ကျွန်တော်ထံကိုခေါ်လာသူတွေကိုတွေးယူသားယူဝေဒနာပါလို့ဖြည့်ရှင်းနေတော့လေရမှာမဟုတ်တဲ့အတွက်၎င်းတို့ရဲ့ဇွဲကိုရိတ်မိတာမို့အချိန်ကုန်ကန်ဖြည့်ရှင်းမနေတော့ဘဲဟုတ်သည်ဖြစ်စီမဟုတ်သည်ဖြစ်စီ၎င်းတို့စိတ်ကြိုက်အယူဆအတိုင်းဆုံးဖန်းနေနတ်ဖန်းနေလို့အတက်ပြောပြီးရိုးရိုးအတွင်ဆေးပြင်ကုသတဲ့အခါမှာတိုက်ဆိုင်လို့ပျောက်သူလဲပျောက်ယောဂာနဲ့ဆေးမတိုက်ဆိုင်တဲ့အတိုင်း၎င်းတို့ယုံကြည်တဲ့စိတ်တကြောင်ပျောက်ကင်းကြပြီးအချို့တကယ်ဝေဒနာကြီးသမားများသာနာတာရှည်ဖြစ်နေတတ်ကြပါတယ်ဒါပေမဲ့ကျွန်တော်မနိုင်လို့မပြောဘဲတော်လျော်အောင်လိမ်မာတယ်လို့လှည့်ပတ်ပြောပြီးစေးတမျိုးနဲ့မဟန်ရင်တော့အခြားတမျိုးပြောင်းပြီးကန့်အားလျော်စွာတက်တာသူကတက်တာသွားပါတယ်။သူတို့တွေရဲ့အယူကတော့ဤသူတွေမှနှက်ကြောင်မဟုတ်နေစေ၍တေးရတယ်လို့ယူဆကြပြန်ပါတယ်။ဒီလိုနဲ့လှည့်လည်လာရင်တစ်နှစ်ခန့်မြောက်ကြာတဲ့အခါငုံချင်းရွာကလေးတစ်ရွာကိုကျွန်တော်ရောက်လာခဲ့ပါတယ်။ငုံချင်းများဟာတောတောင်လှည့်ပြီးတော့သားကောင်ရှာရမှာသူတစ်ပါးထက်ပုံမှုပြီးတော့ကျွမ်းကျင်လိမ့်မှာပါတယ်။ရေမုံဆိုးအလုတ်ကိုလည်းသူတစ်ပါးထက်ပုံမှုပြီးကျွမ်းကျင်လိမ့်မှာကြပါတယ်။ဆုံးနှတ်ကိုလည်းအခြားသောသူများကဲ့သို့တည်ယူတန်ညှုံဆန်းကြသူများဖြစ်ပြီးတော့ဆုံးနှတ်အတွက်တင်ဆက်ပတ်တာတဲ့စားတော့ရန်တားငါရုဟာအခြားသူများထက်လက်ဖွာကြတာမို့ဆရာလုပ်တဲ့ကျွန်တော်ကတော့အခြားသောချင်းရွာများထက်ဒီမှာအထူးပျော်မိပြီးတော့အတန်းကြာနေထိုင်ရန်စိတ်ကူးပေါ်လာမိပါတယ်ဒီထက်ပုံမူပြီးပျော်စရာကောင်းတဲ့အချက်ကလည်းရှိပါသေးတယ်ကုန်းခေါင်ခေါင်တောင်းမြင့်မြင့်လူတွေကဂျင်းညော်အလိမ့်လိမ့်နဲ့ညစ်ပတ်၍ကြည်ကွင်းမြင်ကွင်းမကောင်းလှပေမဲ့ငုံချင်းတို့ကတော့တောင်ချီရေနာမူနာနီလိုဂျေးညောင်မတင်ဖြူစင်ဝါဝင်းနဲ့အသားအသွေးတို့နဲ့ကြည်ကျင်စပွဲတစ်ခါခါထိုသူတို့စီမှမျက်လုံးကိုပြုံးကတဲ့ရုပ်သိမ်းမရအောင်ပဲညှို့တက်ဖြင့်ဆွဲဆောင်နိုင်ကြပါတယ်။ငုံချင်းတို့ဟာယောက်ျားမိန်းမမယွေလှပဖြူဖွေးတဲ့၎င်းတို့ရဲ့အသားကလေးများကိုခါပိုင်မှတပါအားလုံးပင်လွတ်လပ်စွာနဲ့ကမ္ဘာနေအောင်ကြီးခန်းစားခွင့်ပေးထားကြပါတယ်။ခါပိုင်မှအဝတ်စီးတယ်လို့ဆိုရသည့်တိုင်အောင်လဲခြိနဲ့ရက်လုတ်ထားတဲ့အဝတ်မျိုးမဟုတ်မျက်ပင်တစ်မျိုးကိုအလင်းမှာနှွေချိုးခံလို့တန်ငယ်တဏီများရက်တကယ်သူရက်လုတ်ထားတဲ့အနံတတောင်မျှလောက်ရှိတဲ့မြက်ကားကရလင်းများသာဖြစ်ပါတယ်။ယောက်ျားမိမခါးဒီမှာစီးနောင်ထားကြတဲ့အခါယောက်ျားတွေအတွက်ကယောက်ျားချင်းဖြစ်လို့အထူးအံ့ဩလောက်အောင်လှပတယ်လို့ချီးမွမ်းစရာမလိုပေမဲ့ငုံချင်းယမင်းပြိုကလေးများအတွက်တော့တကွက်စီတကွက်စီချ၍ချီးမွမ်းလိုက်ရပါတော့မယ်။သူတို့တွေဟာဆရာဆရာလို့ခေါ်ပြီးငုံချင်းဘာသာကိုမှုတ်အောင်ပြောလို့ချင်းအဝတ်ဝတ်ဆင်ထားသူတွေကျွန်တော်ထံကိုလာကြပြီလေ။ဥတ္တဟုဆုံးမေးလိုသူနတ်မေးလိုသူခလေးမအီတားတယ်မအီဒီမမာတဲ့ခလေးကိုကတိခွင်ပြီးတော့သူဝင်ကထွက်ကျွန်တော်တဲခူတဲ့အိမ်ကလေးမှာရှုပ်ရှက်ခန့်နေမြဲဖြစ်ပါတယ်ကျွန်တော်ကတော့လာသမျှကိုသူတို့အကြိုက်တိုင်းနတ်ဖန်းနဲ့ဆုံးဖန်းနဲ့လို့ပြောပြီးလက်တင်ရန်အတွက်ပါလာသမျှတားငါတို့ကိုတိတ်ပြီးတော့တင့်လျော်မဲ့ဆေးများကိုမှန်းဆပြီးပေးရပါတယ်သူတို့အရေးတကြီးတောင်းခံတဲ့ပစ္စည်းကတော့ကျွန်တော်မှပါတဲ့တံပြားလက်ဖွဲ့ကလေးများပဲဖြစ်ပါတယ်ရှေးဦးစွာလူမမာပြရန်ရောက်လာတဲ့သူကပါလာတဲ့ငါးဖြစ်စီချက်ဖြစ်စီရှေ့မှာချပြီးတော့လူနာကိုကြည့်ပါဆိုရင်ကျွန်တော်ကလူနာကိုဆန်းတက်ပြီးတော့ရေတစ်ခွက်နဲ့ရေကိုခတ်စီပြီး
အခြားရေခွက်တစ်ခုမှာတံပြားလက်ဖွဲတစ်ခုနဲ့စူစည်းအနေငယ်ကိုထည့်ပြီးပါဇက်ကနေပြတိပြတောက်ရွတ်ဆိုပါတယ်။ဒီနောက်မှာအခြားသောရေတစ်ခွက်မှရေကိုငှဲ့ထည့်လိုက်ရင်စူစည်းရဲ့တကူကြောင့်ခွက်ထဲကရေတွေဟာပွက်ပွက်စူဝေးထလာတာကိုကျွန်တော်ကလက်ဖက်စေးအဆန်တကူပြတယ်လို့ပြောမယ်ပြောတာမို့၎င်းတို့ဟာအကြီးညိုတိုးပြီးတော့ရှေ့ကထက်ယုံကြည်လာကြပါတယ်။ဒါကြောင့်ကျွန်တော်ပေးသမျှဝန်တင်ဆေးကိုယုံကြည်စွာစားကြတဲ့အပြင်လက်ဖွဲ့ကလေးကိုလည်းအမျက်တနိုးချီချိုးလျှော်ချိုးလို့နဲ့ဆွဲဆင်ထားကြပါတယ်။ကျွန်တော်ပြုမူနေတဲ့ပုံကရိုးသားတဲ့သူတို့ကိုမတရားလိမ်လည်စားတောက်တကဲ့သို့ရှိနေပေမဲ့စင်စစ်မှာတော့သူတို့ဟာရိုးရိုးဝန်းတွင်ဆေးဆိုရင်ဘလုံးနီးနဲ့မှကျွေးရရမှာမဟုတ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်လေပယောကဆုံးနှတ်ဆရာအောင်ဆောင်ပြီးခေါင်းကိုက်ဝမ်းနာအဆရှိတဲ့အပယိကနာဓာတ်ချုပ်စီးချုပ်စတဲ့ယောဂါရဲ့မူလအခြေခံအုပ်မျက်နာတွေကိုအသင့်ပါလာတဲ့စီးစေးလေးစီးခေါင်းကိုက်စီးစသည်တို့ကိုတိုက်ကြွေးကုသရခြင်းဖြစ်ပါတယ်။၎င်းတို့အယူကလည်းအထင်အဆွဲတန်ရာအတိုင်းထိခနဲ့ရှိရင်ဆုံးနှတ်ကိုသာတင်မြောက်ပတာတတ်၍သွေးရိုးသားရိုးယောဂါတွေဟာဆုံးနှတ်လည်းမကယ်နိုင်ပဲယောဂါမကျွမ်းတမ်းပဲကျွမ်းမိသေးသည့်အထိခရီးဆိုင်ရမှာကိုကယ်တင်ဆောက်ရှောက်ရကြပါသေးတယ်။ဒါပေမဲ့သူတို့အဆွဲအတိုင်းဆုံးနှတ်ဖန်ခြင်းအမှန်ရှိမရှိကိုတော့ကျွန်တော်ကမရှိဟုအတက်တော့မဆိုနိုင်ပြီ။ချင်းတို့ဟာဆုံးနှတ်များလက်ချက်ကသူတို့ပြောတဲ့အတိုင်းရှိခြင်းကရှိပါလိမ့်မယ်။ဒါပေမဲ့လည်း၎င်းတို့ရဲ့ဆုံးနှတ်ကအဘယ်ကဲ့သို့တရားမျိုးဟူတဲ့ပြဿနာတစ်ခုအဖြေပေါ်ပေါက်လာရန်တော့ဤအဖြစ်ပြက်ကိုအစအဆုံးနားထောင်ရန်သာလိုပါတော့တယ်။ကျွန်တော်နေထိုင်တဲခုတဲ့အိမ်ကလေးဟာအင်းရှင်ငုံချင်းအဖိုးကြီးအမေကြီးလင်မယားနဲ့တားအကြီးတယောက်သမီးငယ်အပြိုလေးတယောက်သာရှိကြပါတယ်။၎င်းတို့ကလည်းကျွန်တော်ကိုအမိတဲ့ပြုပြီးတော့သားငါအစားအစာများဖောဖောတည်တည်ရှိကြတဲ့အတွက်ဆုံးနှတ်နဲ့ရင်းနှီးတဲ့ဆရာဆိုပြီးကြီးညိုတာကတကြောင်ကျွန်တော်အားများစွာအေးပေးချစ်ခင်ရှာကြပါတယ်အဖိုးကြီးအမေကြီးတို့ရဲ့သားသမီးနှစ်ယောက်နဲ့သားအကြီးဟာကျွန်တော်စိတ်ထင်အသက်အစိတ်လောက်ရှိပြီးတော့အမိကမက်ကောင်လို့ခေါ်ပါတယ်မက်ကောင်ရဲ့ကိုမတော်သူတို့ရဲ့အသက်ကိုမှတ်သားခြင်းမရှိ၍မသိပေသမီးအငယ်ကလေးကတော့အလွန်ဆုံးရှိမှ16နှစ်လောက်ရှိပြီမိအမိကတော့မဘူးလို့ခေါ်ပါတယ်ချင်းတိုင်းရင်သားတို့ဟာအမိနာမမှာမကိုရှိကထားပြီးတော့ယောက်ျားမိန်းမမှဲ့ခေါ်ကြပါတယ်။ယောက်ျားအမိမိန်းမအမိဟူ၍လဲပိုင်းခြားဝေဖန်ခြင်းမပြုဘဲအယောယောအနှောနှောပဲမှဲ့ကြပါတယ်။မက်ကောင်ကယောက်ျားပီပီအယံမောင်းကောင်းကောင်းအားနဲ့ခုံနဲ့ရှိပြီး၎င်းရဲ့မျက်ရည်မရှိတဲ့မျက်ခံအတွင်မှကြည်လင်တောက်ပတဲ့မျက်လုံးအင်ကြီးဟာတက်တီမနေကြောင်းအမြဲကြွေးကြော်နေတဲ့ကဲ့သို့ထင်မှတ်ရပါတယ်။ညီမလေးမန်ဖြူကတော့မက်ကောင်ထွားချင်းတံမှာတလောက်အချိုးအစ်လှပါနေပါတယ်။သူရရင်သူလည်းမညံ့လာပြီသူနေရာနဲ့သူတော့တတ္တိခေသူမဟုတ်ပြီကျွန်တော်မှဒိုအိမ်သားများကချစ်ခင်ကြသလောက်တုံ့ပြန်ချစ်ခင်တန်ရောစဉ်ညှိတွယ်ခဲ့ရတွင်အမှန်ပြောရပါကမဘျူလီအားသူတစ်ပါးထက်ထူးခြားစွာချစ်ခင်ဆွဲလန်းခဲ့ပါတော့တယ်မဘျူရဲ့ရုပ်လက္ခဏာကရှိသမျှငုံချင်းမလေးတွေမှာစံတင်ရလောက်အောင်လှပတယ်လို့ကျွန်တော်ရဲ့စိတ်ကထင်မိပါတယ်သူမရဲ့ဖြူစင်တဲ့အသားဝါနုနုနဲ့သွေးကြည်ဥကလေးစုနေတဲ့ကိုယ်အထက်ပိုင်းလေးဟာအမြဲထိုင်ကြည့်နေခြင်းစရာကောင်းပါတော့တယ်ကြည်ရင်ကြည်ရင်နဲ့ရင်နှင်းကနေမယိုးသားတဲ့စိတ်များယုံရင်ဆန်ခတ်တပန်းတက်လို့သာနေခဲ့ပါတယ်။ဒီလောက်လှပဖြူစင်ပြီးတော့ချစ်ခင်စပွဲအပြိုပေါက်တတအရွယ်ကလေးကိုအဝတ်စားဆို၍အလင်းမပါပဲခါးစီမှာတထွားတတမျက်ကားကြရလေးနဲ့သာနေ့စဉ်တွေ့မြင်ပြန်တွေ့နေရတဲ့ကျွန်တော်ရဲ့စိတ်တွေမယိုးမသားနဲ့ဆန်းပြရခြင်းအတွက်အထူးကဲ့ရဲ့အပြစ်တင်ထိုက်တော့မယ်လို့တော့မထင်ပါ။နေကင်းနေ့လေတွေမှာအဖိုးကြီးအမေကြီးတွေကသူတို့တဘာဝအလျောက်တိုးတဲ့ကိုဝင်ပြီးအသီးအွက်များထင်းများရှာဖွေ၍မက်ကောင်ကလည်းလေးများမိန်းဝါတို့ကိုထမ်းယူပြီးတော့တောလန်းတွင်သားကအရှာထွက်တာမို့မက်ဖြူကလည်းမိန်းကလေးတစ်လက်ကိုယူလို့အဖော်ငုံချင်းမကလေးများနဲ့လိုက်ပါပြီးထုံးအိုင်ရေတကွန်တစ်ခုမှာကြောင်ခုနေတဲ့ကြောင်ငရံ့ကြီးများကိုရေကစားရင်းမိန်းများနဲ့ထိုးဖန်းတတ်ကြတဲ့တလီအရာနေ့စဉ်နဲ့အမျှအိမ်ကထက်၍လိုက်နေကြဖြစ်ပါတယ်။ဒါကြောင့်နေကင်းအချိန်ဒီမှာကျွန်တော်တူဦးသေးပဲအိမ်မှာရှိတတ်ပါတယ်ဒါပေမဲ့ဆုံးဖန်းနှစ်ဖန်းအမေးမြန်းအပြတာလာကြတဲ့လူတွေမပြတ်အောင်ရှိတာမို့၎င်းတို့ကိုကြိရှိနေရတာကပင်မအားလက်နိုင်အောင်ရှိနေခဲ့ပါတော့တယ်။ညညအခါမှာတော့အိမ်သားတွေဆုံဆုံလင်းလင်းနဲ့အသီးသီးရှာလာတဲ့အစားအစာသားငါအရွက်အသီးတို့ကိုမိဘကြီးအလယ်မှာထားပြီးကင်းဖုတ်စားကြတဲ့အခါကျွန်တော်ရဲ့အတွက်ကတော့အပြင်ထွက်ရေးရှာဖွေကြတဲ့အိမ်သားများထက်ဆုံးမနှမေးယောဂကုသပေးကြတဲ့သားငါတွေကသူတို့ရှာဖွေလာတာထက်ကိုအများကြီးသုံးလေးစားပုံမူရရှိတဲ့အတွက်ပြောပြောပါပါအလျံပေးစားကြရပါတယ်ဒီအခါမှာတအိမ်သားလုံးကလည်းပျော်တပြုံပြုံဖြစ်နေကြပါတယ်တနေ့သောအခါမှာတော့အိမ်မှာအေပားခိုက်ဖြစ်၍ကျွန်တော်လည်းပြင်းပြင်းရှိတာနဲ့တောထဲကိုထွက်လည်ရင်ရေတကွန်ကြရာဆန်းစလုပ်ကလေးနှပေးမှရှိတဲ့ကြောက်တုံးကြီးတစ်ခုပေါ်မှာထိုင်ရဲ့လက်ထဲကဝါညွန်တစ်ခုနဲ့ကြည်လင်တဲ့ရေလှိုင်းကလေးများကိုရိုက်ခတ်ကစားရနေမိပါတယ်
ထို့သူတိတ်ဆိတ်ငြိမ်သက်နေစင်မှာပဲကျွန်တော်ထိုင်နေကြောက်တောင်ကြီးတစ်ဖက်စီကနေစူးစူးညံ့ညံ့နဲ့ငုံချင်းတို့တဘာဝတချင်းဆူတန်ဘုံတို့ဝါစိတ်ကလေးများတိမှုတ်တန်များစူနေအောင်ကြားရပါတယ်အတန်တွေကမိမတန်တွေများတာမို့မပြူးတို့လူတိုက်ပင်ဖြစ်လေမလားလို့စောင်းပါရိတ်ချီစောင်းစားကြည့်ရှုမိပါတယ်အတန်တွေတဖြည်းဖြည်းနီးတထန်နီးလာပြီးနောက်ဆုံးတော့အဆိုပါအတန်ရှင်တွေဟာတေလုံးလေကလေးတွေနဲ့ကြောက်ဆောင်ခွေတစ်ဖက်ကနေပေါ်ထွက်လာကြတာကိုတွေ့မြင်ရပါတယ်ရေအန်ကြီးများပေါ်မှာတောဆောင်နဲ့သမီးတွေမြူးတူးပျော်ရွှင်ကြပြီးအလားပဲတဘာဝအလျောက်တီတီတန်တာစူညံစွာသချင်းတစာစာနဲ့အသားဝါနုရင်ပေါင်းစုတဲ့ပလဲဥသွေးချစ်စရာငုံချင်းမကလေးတွေဟာစိမ့်လေတဲ့မြက်ခါးစည်းကလေးတွေပေါ်မှာ၎င်းဘုံနီငွေကဲ့သို့နီထွေးတဲ့သပင်ကလေးတွေပေါ်မှာ၎င်းရှောင်းဆောင်တင်တဲ့ပွင့်ပွင့်ကကပန်းွယ်ကြီးများကိုဆင်မြန်းထားပြီးတကူလုံးတဘာဝကြအောင်လွတ်လပ်စွာအလှဖော်ထားပြီးတော့လုံထင်းလှေကလေးတစ်ခုမှ၂ယောက်တန်သည်၃ယောက်တန်သည်စု၍စီးကြပြီးတော့တချင်းဆိုသူကဆိုဘုံတီးသူတီးလှေကိုထိုးဝါနဲ့ကန်သူကကန်လျက်လှေခနဲ့မြင်လိုက်ရတဲ့ကြောင်ငရက်များကိုမိမ့်နဲ့စွတ်ခနဲ့ထိုးသူကထိုးပြီးတော့ပလိုင်းတဲ့ကိုအဆူအကနဲ့အချက်ကြကြထဲ့နေကြပါတယ်။ကျွန်တော်လည်းပျော်စရာတစုတဝေးကြီးဖြစ်နေတဲ့ငုံချင်းမကလေးတွေကိုကြည့်ပြီးအမျိုးမျိုးအာယုံကြွက်ခဲ့ရှိပါတယ်။နောက်ဆုံးမနေနိုင်တော့တာမို့၎င်းတို့ရှိရာကိုမြင်သာအောင်ကြောက်တုံးပေါ်ကမတ်တက်ရက်ပြီးတော့မတ်ဘျူးလို့အတန်ပြုတ်လိုက်ပါတယ်။ဒီအခါမတ်ဘျူးနဲ့တကွအဖော်တစုတို့ဟာကျွန်တော်ရှိရာကိုလှမ်းကြည့်ပြီးတော့တဟေဟေတဝါဝါရွှင်မြူးစွာခုံပေါက်ပြီးအာရဝမ်းသာနဲ့အောင်တွေးလို့ပြန်ပြီးခေါ်ကြပါတယ်။အလုံးကလုံထွင်းလှေကလေးများကိုခက်မြမြန်လှော်ခတ်ပြီးကျွန်တော်ရှိတဲ့ကြောက်ဆောင်ကိုရောက်လာကြပါတယ်။ကြောက်ဆောင်ပေါ်ကိုခုံပေါက်တက်ကြပြီးတော့ကျွန်တော်ကိုဝိုင်းအောင်ဖန်ရမ်းပြီးတော့စူညံပျော်ရွှင်နေကြရာမယိုးသားသောစိတ်ထားနဲ့အမြဲတမ်းပြင်းမာလာခဲ့တဲ့ကျွန်တော်ကတော့ပရွတ်စိတ်ကောင်းကြီးထန်းလျက်ဦးတွေ့တဲ့ကဲသူ၎င်းကြက်ကန်းကြီးဆန်ဦးတွေ့တဲ့ကဲသူ၎င်းအားရစရာကြီးပင်ဖြစ်ပါတယ်။ချင်းကဲသူအတန်ကြာအောင်ပျော်ရွှင်စွာခုံပေါက်မြူးတူးနေကြပြီးမောသလောက်ရှိတဲ့အခါမှာအနည်းငယ်ငြိမ်သက်သွားကြပြီးတော့ကိုစီကိုစီပဲလုံထင်းလှေကလေးတွေပေါ်ကိုဆင်းလို့ရေအန်အနှံပြားမှာရှိတဲ့ငါးတွေကိုမိမ့်နဲ့ချောင်း၍ထိုးနေကြပါတယ်။ကျွန်တော်ကတော့မတ်ဘျူးရဲ့လုံထင်းလှေပေါ်မှာရောက်နေပြီဖြစ်ပါတယ်။လှေပေါ်မှာမတ်ဘျူးနဲ့ကျွန်တော်နှစ်ယောက်တည်းရှိပြီးမတ်ဘျူးကပန်းနယ်ရစ်ပတ်ထားတဲ့ခေါင်းကလေးကိုစောင်းလို့ငါးများကိုမိမ့်ချွန်နဲ့ထိုးဖမ်းလျက်ရှိပါတယ်။ကျွန်တော်ကထိုးဝါးကိုစိုက်ကစိုက်ကမတ်ဘျူးနဲ့ရှင်တွဲထိုင်ရင်းလုံထင်းလှေကလေးဟာဟူမှတီမှနေရာရွှေပေးနေရခြင်းကြောင့်အင်မတန်ပျော်ရွှင်မဆုံးတပြုံးပြုံးဖြစ်ရပါတယ်။ဒီရွာရောက်လာတာက3-4လကြာပြီးတော့မတ်ဘျူးကလေးနဲ့တအိမ်နဲ့ရင်းရင်းနှီးနှီးအတူရှိခဲ့တယ်ဆိုပေမဲ့အိမ်သားတွေနဲ့တာအတူတူညအချိန်မှာမိဘုံကိုဝိုင်းဖွဲ့ပြီးစားတောက်ခဲ့တဲ့အချိန်တွေကများပါတယ်။ယခုကဲ့သို့နှစ်ယောက်ချင်းလွတ်လွတ်လပ်လပ်ဆို၍ဒီတစ်ချိန်သာတွေ့ရတဲ့အတွက်ဒီအခွင့်အရေးမျိုးလဲနောက်ကိုကြုံကြိုက်ချင်မှကြုံကြိုက်မယ်လို့စိတ်ကူးမိပါတယ်။ဒါကြောင့်အခွင့်သာတော့ကျွန်တော်လည်းမတ်ဘျူးလေးကိုခြေစကားကြိုက်စကားပြောမယ်လို့ရည်ရွယ်လိုက်ပါတယ်။များမကြမီမှာအဖော်ရင်းနဲ့အလံဝေးပြီးတော့ကြောင်ကြတဲ့အိုင်ခွေကြောက်ဆောင်ခွေကြီးတစ်ခုအတွင်းကိုကျွန်တော်တို့လုံထွင်းလှေကလေးရောက်လာပါတယ်။အပေါ်ဘက်ဖက်ဆွတ်ပင်ကြီးကရေပြင်ကိုကန်းကန်းကြီးလွှမ်းမိုးထားလျက်၎င်းဖက်ဆွတ်ပင်ကြီးရဲ့အကိုင်းခတ်တို့ကိုအာပြူမိကိုကရစ်နယ်ထားတဲ့ရွှေနယ်ပန်းများကတကွန်ကုတ်ကားတွေဆွဲထားသလိုအတွေ့သားအရွယ်သားရေပြင်ပေါ်မှာထိတထိနဲ့ကလိရွေကစားနေပါတယ်။ကျွန်တော်ကအကြံသမားဖြစ်တဲ့အားလျော်စွာမတ်ဘျူးရဲ့ကိုလေးအနာကိုတဖြည်းဖြည်းတိုးကပ်သွားပြီးထီကမားရီကပါသိန်းတို့ရဲ့စကားနဲ့ဆွေတရားဟောစာပြုရပါတယ်။မတ်ဘျူးကလေးကလည်းတဖြည်းဖြည်းပါမှန်းမသိပါလာတာကြောင့်မတ်ဘျူးနေုံငါချစ်တယ်။နေုံငါတင်တောင်းခြင်းနဲ့ကျွန်တော်ဒီလိုဗျောင်းဖွင့်ပြောလိုက်မှမတ်ဘျူးကလေးကခေါင်းကလေးဆက်ကော့သဖြင့်တယောက်အချစ်ကိုတယောက်ဖွင့်လှစ်ကြပါတော့တယ်။အယိုးအယိုင်းကလေးဖြစ်တဲ့အတိုင်းအကျယ်မချဲ့မဖွင့်မနှွေမတိုင်မဝိုင်းမဲဒူဒူတတောက်လူရင်းကိုရောက်စီရန်အထီးအတွေ့နဲ့သူ့ကိုယ်လုံးလေးကိုပွေပြီးအဖိုးအမတို့မှရှိအပ်တဲ့အကျဉ်ကိလေသာတက်ခလုတ်ကိုလက်အုပ်၍နှိုးလိုက်မိတဲ့အခါတော့အပြောကျေလှတဲ့ခရီးတဲ့လန်းစာမသိမောင်အတိမှရှောက်ခဲရှာတဲ့မတ်ဘျူးဟာအချစ်လန်းစာဒီဟူတဲ့အလင်းရောင်ပွင့်စားပြုခဲ့ပြီးဖြစ်ပါတယ်။အောင်တွေနင့်ကငါချစ်တယ်အောင်တွေနင်ဘဲမှမတော်နဲ့ငါဟာနင့်လိုနတ်ဆေးကူတက်တဲ့နတ်ဆရာချစ်တာငါအားကြီးကံကောင်းတာပဲအဖနဲ့အမိုးတို့သိရင်အများကြီးဝန်တာမယ်ဒီလိုပြောပြီးကျွန်တော်ကိုမလွတ်ရက်အောင်ပိုက်ဖက်ထားပါတော့တယ်စင်စွေနှစ်ကိုအစစ်ကြထုလုပ်ထားတဲ့အလားခါသေးရင်ချီအင်္ဂါညီတဲ့မတ်ဘျူးရဲ့ကိုကလေးဟာကျွန်တော်ကစားစရာယမင်းယုတ်ကလေးဖြစ်သွားပါတော့တယ်ထိုနေ့ကစလို့ကျွန်တော်နဲ့မတ်ဘျူးတို့ဟာအလွန်ထူးခဲ့တဲ့အချင်းနဲ့နေ့စဉ်နေ့တိုင်းလိုပင်ထိုရေအန်ကြီးကိုလာရောက်ပြီးလုံထွင်းလှေကလေးတစ်စင်းနဲ့ပျော်ပျော်ပပငါးထုတ်လျက်မတ်ဘျူးရဲ့အပေါင်းအသင်းတို့ထံမှဖဲ့ထွက်ပြီးတော့တင့်လျော်ရာမှာတွေ့ဆုံရှင်တွေ့အခြေပွဲခံခဲ့ကြပါတယ်ဒီနောက်မှာတော့ကျွန်တော်ရဲ့အချစ်ကလေးနဲ့ရိုးမြေပြကြပေါင်းသိနေထိုင်တော့ရန်
ကျွန်တော်လဲတန်လေးထန်ချလိုက်ပါတယ်ချင်းတို့ရဲ့ထုံးစံအတိုင်းရက်တီရွာတီအချင်းလင်များအဖြစ်ကိုရောက်ရန်မပြူးရဲ့မိဘများထံကိုတင်ကြေးပေးတောင်းရန်ရန်ရှိပါတယ်ဒါကကျွန်တော်ပြုရမယ့်မရှောင်ထွေးနိုင်တဲ့ဗိုလ်တရားများဖြစ်ပါတယ်နတ်ဆေးကူဆရာဆိုပြီးကျွန်တော်ရဲ့မင်္ဂလာဆောင်နေ့မှာတရွာလုံးကခေါင်ရည်သားငါကြက်ဝတ်တို့ကိုလာရောက်စူးစောင်းပေးကြတဲ့အတွက်ကျွန်တော်ဟာအက်ခန့်စီအရင်မဝင်ပဲတရွာလုံးအားငကြင်းစီနဲ့ငကြင်းကြော်ဆိုသလိုသူတို့လက်ဆောင်နဲ့ပဲသူတို့ကိုပြန်ပြီးအက်ခန့်လိုက်ပါတယ်တရွာလုံးကလည်းပျော်မဆုံးရွှင်မဆုံးတုံးအုံဖြစ်နေကြပါတယ်ကျွန်တော်နဲ့မပြူဟာအချင်းလင်မယားဦးအိမ်ကလေးတီးခြားနဲ့နေရပြီဖြစ်ပါတယ်ရွာကလာသမျှဝေဒနာတွေတို့အားလဲဆုံးနှက်ဖန်းနဲ့မဟုတ်ဟုတ်ဟုတ်အမိပေး၍ကျွဲကောင်နွားကောင်ဝက်ကောင်ကြက်ကောင်တွေကိုရှေးကထက်ပို့တောင်းပြီးစူးစီးစိန်တံပြားလက်ဖွဲ့တို့ကိုချီနှောင်ပေးလို့ငန်းစီတလက်ဝမ်းနှုတ်စီတလက်နဲ့အကွက်တင်တိုက်ကြွေးလာခဲ့တဲ့အခါယောဂရှင်တွေကလည်းမိမိတို့ဘာဖြစ်ဖြစ်နှစ်ဖန်းနေလို့ထင်ခဲ့ပေမဲ့များသောအားဖြင့်သူတို့ရဲ့ယောဂါတွေဟာအအေးမီဝန်းချုပ်တွေကိုအခြေခံတာများပြီးတော့ကျွန်တော်ပေးတဲ့စီးနှစ်လက်ကလည်းအထူးထက်မြတ်ခြားနားတကယ်သူရှိကြတဲ့အတွက်ကျွန်တော်အပေါ်တိုးရိပ်တာယုံစားကြည်ညိုလာကြပါတယ်ရွာမှာရှိတဲ့အခြားနတ်ဆရာတို့ကတော့ကျွန်တော်ခေတ်ဆက်ဆံကုဘုံမျိုးကိုသူတို့မနှစ်သက်ပဲကျွန်တော်ကြောင့်လေသူတို့ဟာလက်လာပါပိတ်တယ်လို့ရှိနေသည့်တိုင်အောင်ကျွန်တော်ဖြီးပုံကိုယုံကြည်ကြပြီးတော့ကျွန်တော်အောက်သို့ပင်ကျိုးလွန်စွာရောက်လာကြပါတယ်။ရှေးရှေးနတ်ဆရာတို့ဟာကျွဲနွားဝက်ကြက်တို့ကိုနတ်တို့အားရစ်ပူဇော်ပွဲပေးကြပေမယ့်ကျွန်တော်ရဲ့လက်ထက်မှာတော့ရစ်ပူဇော်ခြင်းအလင်းမရှိရလာသမျှကျွဲနွားတို့ကိုအရှင်လိုက်တာထားပြီးရောက်ခမအားပေးတင်သမျှပေး၍ကျန်တဲ့ကျွဲနွားကျွဲဝက်တို့ကိုရစ်ပူဇော်မိအစားကောင်းစွာကျွေးမွေးထားခဲ့ပါတယ်။ရှင်းတို့ကြောင့်လေကျွန်တော်ထံမှာကျွဲနွားကျွဲဝက်တွေဟာချံကြီးတွေနဲ့ထားရလောက်အောင်ပောက်ပွားတိုးပွားလျက်ရှိပြီးကြာတဲ့အခါတော့ကျွဲနွားချက်ဝက်များစွာပိုင်ဆိုင်ကြွေဝတဲ့သူတို့ဦးဖြစ်လာခဲ့ပါတယ်။ရွာမှာနတ်ပူဇော်ရစ်ပူဇော်ပွဲများလည်းမရှိသလောက်နှေးပါသွားပါတယ်။ဒါကြောင့်မို့ကျွန်တော်ပြုမှုပုံဟာသူတို့ထုံနှန်းစင်လာကိုဖျက်မှန်းမသိဖျက်လာတဲ့သူရှိသည့်တိုင်အောင်ကျွန်တော်ရဲ့လှက်ပတ်ခြင်းဟာနတ်ကိုပြစ်ပယ်ခြင်းလည်းမဟုတ်ပဲကျွဲနွားချက်ဝက်တွေကိုရှေးကလိုတက်ဖြတ်ခြင်းလည်းမရှိပဲအရှင်လိုက်နတ်ကိုတင်ထားတာကိုကျွန်တော်ကနတ်ဆရာဖြစ်၍ထိန်းထားတယ်လို့လှဲ့ပတ်နားသွင်းထားခြင်းဖြစ်ပါတယ်။ဒါကြောင့်မို့နဲ့အလိုရှိတဲ့အခါရစ်ပူဇော်ရမယ်လို့ထိန်းသိမ်းထားပြီးဆိုပြီးယုံကြည်စွာနေခဲ့ကြပါတယ်။ကျွန်တော်ရဲ့အထင်ကသူတို့ရိုးရအလျောက်နတ်တင်ကြတိုင်းနတ်ဟူ၍အေကန်အမှန်ရှိမယ်လို့တော့ကျွန်တော်ကမယုံကြည်။ဒါကြောင့်လဲတိရစ္ဆာန်တို့အကျိုးမဲ့မကြခဏမသေးသေးလို့တာမို့ချန်လောင်မွေးမြူပြီးတော့ပောက်ပွားလာတဲ့အခါမှသာတင့်လျော်တယ်လို့အတုံးချရဖြစ်စီ၊ရောင်းချရဖြစ်စီအတုံးပြုမယ်လို့ပိုင်းဖြတ်ထားပါတယ်။ရင်းတို့ပျော်ရွှင်အေးချမ်းစွာနေခဲ့ရကနေတနေ့သောညအခါမှာတော့ကျွန်တော်ဟာမဘူးနဲ့အတူဝါကုတ်ပစ်ကလေးပေါ်မှာနှိမ့်ချိုက်စွာအိပ်ပျော်နေတော့တစုံတယောက်ဟာကျွန်တော်အားပုံနှိုးလာတဲ့အတွက်ကျွန်တော်လည်းဖြတ်ခနဲ့လန့်လို့ပြီးနှိုးလာသူကိုမောကြည့်လိုက်တဲ့အခါမှာတော့ကျွန်တော်ခေါင်းတစ်ပန်းနဲ့ကြီးပြီးတော့ကြက်သိမ်းများထလာမိပါတယ်။ထိုသူဟာအသားမဲမဲ၊သွားကကြဲကြဲ၊နှာခမ်းကွက်ကွဲ၊ခေါင်းမွှေးလေးလေးစုပ်ပွားနဲ့မျက်လုံးဟာကြားကဲ့သို့ဝိုင်းဝိုင်းပြူပြူကြီးဖြစ်ပါတယ်။သူ့ရဲ့အလုံးရဲဟာရိုးရိုးလူထက်နှစ်ဆသုံးဆလည်းမြင့်ပါတယ်။ထွားလဲထွားပြီးတော့ကိုလုံးကိုပေါက်ကြီးနဲ့ကြောက်စရာတပတ်ရုပ်ကြီးကိုကျွန်တော်ကတထိတ်ထိတ်နဲ့ပြူးကြည့်နေတော့ထိုးတရပါကြီးဟာကျွန်တော်ရဲ့ကုတ်ကိုအယုတ်ကလေးကင်တယ်လို့ဆွဲကင်သွားတာမို့ကျွန်တော်လဲဘလူးစီးတဲ့လူလားဝူဝါဝူဝါနဲ့လေးလုံးမကွဲတဲ့စကားနဲ့ကြောက်လန့်စွာအော်ဟင်ရင်ပါသွားပါတယ်၎င်းအကောင်ကြီးရဲ့လက်မှာဆက်ငင်ဆက်ငင်နဲ့ပါလာရင်းနဲ့ကြောက်ရွံ့ထိတ်လန့်ခြင်းများပြင်းထန်စွာအတန်ကုန်အော်ဟစ်ပါပေမဲ့ကျွန်တော်ရဲ့အတန်ဟာအော်လီတိန်လေးဖြစ်ပြီးတော့လေချောင်းမှာလဲအဝတ်ကြီးတစ်ခုနဲ့စီးပြီးဆုတ်ထားပြီးအလားတီးတိုးအတန်ကလေးပင်မထွက်နိုင်ပဲဖြစ်နေပါတယ်ကျွန်တော်ကတအားကုန်អော်ခဲ့သည်။အော်တော့တာအတန်ထွက်မယ်ဆိုရင်တရွာလုံးတင်းတင်းတုံပြီးစူးစူးညံ့ညံ့ဖြစ်လာနိုင်စရာရှိပါတယ်။ယခုကတော့ကျွန်တော်နဲ့ရှင်တွဲအိတ်နေတဲ့မဘူးကလေးပင်မတိလိုက်ရှာပဲအိတ်ရထဲမှာတဲတဲမဲမဲအိတ်ပျော်မြဲအိတ်ပျော်လျက်ရှိနေပါတယ်။ကျွန်တော်လည်းအတော်မြင့်မြင့်ကနေပြုတ်ကျလာတာမို့ဖင်ညောင်ရိုးများကျိုးအောင်သွားလာလို့တင်မားကိုလက်နဲ့နှိမ့်ရင်လူတစ်ပတ်အနက်ထဲကောင်ကြီးကိုကြောက်ရွံ့စွာမော်ကြည့်နေမိပါတယ်။ကျွန်တော်ကိုသူ့ရဲ့မျက်နှာကြီးနဲ့စင်စင်ဝါဝါကြီးကြည့်နေရကကျွန်တော်ဟာသွေးမရှိအောင်အကြောက်လွန်ခဲ့လာပြီးကိုလူယုံထွက်ပြေးရန်ပြေးပေါက်ကိုတစီတစောင်းကြည့်မိပါတယ်။ဒါပေမဲ့လည်းကျွန်တော်ရဲ့ကြောက်ရွံ့စိတ်ကသာထပ်မံပြီးလှုံ့ဆော်စေတဲ့အဖြစ်များထပ်မံပြီးတွေ့ရပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့နဘေးပက်လက်တခွင်မှာတင်းကြိုင်မှတ်တိုင်တွေဝိုင်းရံလျက်ရှိနေတာကိုတွေ့ရပြီးတော့ဒီလိုတွေ့ရတာဟာရခင်ကတော့တွေ့နေကြမြင်နေကြဖြစ်ပြီးမျက်စိယိုးနေခဲ့ပါရဲ့နဲ့ယခုညအဖို့တွေ့မြင်ရခြင်းကတော့စိတ်ထဲမှာလေးလံထိုင်မှန်ပြီးတော့မှတ်နိုင်ကြီးများမှာရှိတဲ့ကောင်းရုပ်ထုတ်လုပ်ထားတဲ့တစ်သားတိုင်ကြီးတွေဟာလှုပ်ရှားရိမ့်ရိုင်ပြီးထူးထူးခြားခြားကျွန်တော်အားညှို့ခေါ်နေသလိုရှိပါတယ်ကျွန်တော်နဲ့အနီးကပ်ဆုံးဖြစ်တဲ့တင်းကြိုင်မှတ်တိုင်ကြီးနှစ်တိုင်ဟာအခြားမှတ်တိုင်တွေထက်ပိုပြီးထူးခြားလျက်ရှိတဲ့အတွက်မျက်လုံးတွေကြွထွက်မတွက်စိုက်ကြည့်နေရကနေမှတ်တိုင်အယုတ်ကြီးရဲ့မဲခွက်ခွက်မျက်နှာကြီးဟာတင်းမှာခတ်ထန်မှန်းမသိခတ်ထန်လာခဲ့ပါတယ်
ထိုမှတ်တိုင်ကြီးဟာဒီရွာတဲကလေးကရှေ့အခါတွေကရှိခဲ့တဲ့ရွာအုပ်စိုးကြီးတူရဲ့တင်းကြိုင်မှတ်တိုင်ကြီးဖြစ်ပြီးတော့အခြားမှတ်တိုင်များကအယုတ်တုထက်အချုံအတက်တွေပိုများပြီးတော့ပိုပြီးကြီးထွားပါတယ်မျက်နှာနဲ့ခေါင်းကလည်းမပြပြင်းနဲ့ဘဘူးဆရာတို့လက်စွမ်းကြောင့်ကြောက်ခမန်းလေးလေးမဲခွက်ကြီးဖြစ်နေပြီးခေါင်းပေါ်ကအစစ်စစ်အဖုဖုနဲ့အချုံအမောက်တွေဟာတေသူရဲ့ဂုံအင်ကိုတစားဆင်လို့နေပါတယ်၎င်းရဲ့မှတ်တိုင်ကြီးနဲ့ရှင်ရက်ရှိနေတာကရွာအုပ်ကြီးရဲ့ကတော်မယားချစ်သက်သားရဲ့တင်းကြိုင်မှတ်တိုင်ဖြစ်ပါတယ်တိုးစနီးဖြစ်သူရဲ့မှတ်တိုင်ကတော့အချုံအမောက်အပြောက်တွေမပါဘဲဗလာကရုံးပြောင်မျက်နှာကြီးများထူထားပြီးတော့ဥကောင်းပုံအောက်ခြေပြင်များပေါ်မှာတော့ရင်သားတဒံအဖူကြီးနှစ်ပုထဲ့တွင်းထုလုပ်ထားတာမို့မိမယောက်ျားခွဲခြားလို့ရပါတယ်အားလုံးသောတင်းကြိုင်မှတ်တိုင်ကြီးတွေအားကြောက်ရွံ့အားငယ်စွာကြည့်နေစဉ်လူတစ်ပတ်အနက်ထဲကောင်ကြီးကကျွန်တော်ကိုယွန်ရှာဆက်ဆုပ်စွာကြည့်ပြီးတော့တဖန်တင်းကြိုင်မှတ်တိုင်တွေကိုတလှည့်ကြည့်ပြီးအချက်ပေးဩခေါ်ပါတယ်လူနဲ့ကြီးကအချက်ပေးပြီးခေါ်လိုက်တာနဲ့တောအုပ်ကြီးတစ်ခုလုံးဟာစူညာမဆဲတဲတဲရွရွဖြစ်လာပြီးတော့လေးနီချမ်းကြီးတစ်ချက်တိုက်လိုက်ပါတယ်ဒီအခါမှာတင်းကြိုင်မှတ်တိုင်ကြီးတွေမှန်သမျှအသက်ဝင်တဲ့ကဲ့သို့လှုပ်ရှားရင်းရိုင်လာပြီးရှေ့ကိုတလန်းတလန်းစီတိုးလာတယ်လို့ကျွန်တော်စိတ်ကထင်မှတ်ရပါတယ်ဒီမြင်ကွင်းကိုကြည့်နေရင်လည်းမတ်တက်ကပင်တစ်သားမှတ်တိုင်ဘဝကတခဏချင်းအရင်ကြီးတွေဖြစ်လာပြီးကျွန်တော်ကိုမုန်းတီးယွန်ရှာတယ်လို့ကြည့်လျက်လူနဲ့ကြီးဘက်ကိုစုဝေးသွားတာကိုတွေ့ရပါတယ်ဒီနောက်တော့တစီတွေပြည်စုံစွာရန်ဝန်းလျက်ရှိတဲ့လူတစ်ပတ်အကောင်နဲ့ကြီးကကျွန်တော်ကိုလက်ညှိုးငေါငေါထိုးပြီးတော့အလွန်ဆိုးဝါးရက်ဆက်တော့မဲ့မျက်နှာကြီးနဲ့ကြည့်ပြီးသူတို့ရဲ့ဘာသာစကားဖြင့်ငါအောင်တွေးနေဟာငါတို့အရက်ကိုလာပြီးနှောက်ရှက်နေတာတော်တော်ကြာပြီးနင်းရှိတဲ့အတွက်တို့တွေအငက်ငက်အပြက်ပြက်နဲ့နေရတယ်ဒီမခံနိုင်လို့နင်းကိုတတ်ဖြစ်ဖို့ကြံစီတာလည်းများပြီဒါပေမဲ့နင်ကကန်စားတာကောင်းနေတော့မှငါတို့မနှောက်ရှက်နိုင်ဘူးအခုတော့နင်းလဲကန်နေနေပြီနင်းကိုလက်စားချီတော့မယ်ကောင်းကောင်းကြီးတတိထားနေနင်းပိုင်တဲ့ကျွေးနွားတွေကိုနတ်ကြီးကိုရစ်ပူစော်ပေးရင်ပေးမပေးရင်တော့တိစီမဟဲ့နော်ဒီလိုလှိုင်းတန်ကြီးပါတဲ့စကားကိုပြောပြီးတော့လက်သီးစုပ်ကအန်ချိတ်ကနဲ့ကျုံဝလိုက်ရင်ကျွန်တော်လဲလက်ပြဆင်လူအောင်ကြောက်ရွံ့ပြီးလေးလံဆုံးအစကားတွေတောင်မထွက်နိုင်အောင်ဖြစ်ရပါတယ်တစီတရဲ့အထီးအမှတွေကလည်းလူနဲ့ကောင်းကြီးပြောတာကိုဝိုင်းအောင်လိုက်နာကြပြီးတော့ဒေါသတကြီးနဲ့ပဲဟုတ်တယ်ဒီအကောင်ဟာတို့ရန်သူပဲကန်နိုင်နှုံးကိုမြ мян နှိပ်ဆက်ပါမှဒင်းမြ мян သိမယ်ဒီလိုစော်ကဲရွာအုပ်မှတ်တိုင်ကတရေလင်မယားအမှုပြုပြီးတော့ငယ်သားတစုဝိုင်းအောင်စုပူပြီးကျွန်တော်အနီးကိုကြောက်မက်ဖွယ်ကောင်းတဲ့မျက်နှာဟန်အမှုရာတို့နဲ့ရှေလှစွာတဲ့လက်သေးကြီးများပါတဲ့လက်ချောင်းတွေကိုကိုယ်ကြီးဆန့်ကြီးပြုပြီးတော့ဦးအသေးများကိုအရှင်လက်လက်နှုတ်ယူတော့အပ်ဖြစ်နေတဲ့အခါမှာကျွန်တော်လည်းဤအချက်မှမစွန့်စားရင်တော့အသက်နဲ့ကိုဦးစားကွဲတော့မယ်လို့တွေးပြီးဖနောက်နဲ့တင်မသသားတဲ့ကြအောင်သူတို့လက်အတွင်းကဇိုအတင်းထိုးပေါက်ပြီးပြေးထွက်ခဲ့ပါတယ်လိုက်ဟေးလိုက်ဟဖန်ဟမလွတ်စေနဲ့ဒီလိုမျိုးတင်းကြိုင်ပိတ်တာဝေမာနိကရဲ့အတန်ကြီးအတန်သေးတွေဟာထက်ချက်မကွာကြားရတာနဲ့အတူတစ်ဖက်ဖက်ပြေးလိုက်လာတဲ့ခြေတံများကပါနားနဲ့ဆက်ဆက်ကြားရနေတာမို့အပြေးကိုလက်မလျှော့ဘဲကျွန်တော်လဲအစွမ်းကုန်ပြေးခဲ့ရကနေနောက်ဆုံးမှာတော့ကြောက်ကမ်းမတစ်ခုတည်းကိုဒလိမ့်ကောက်ကွေးကျသွားပြီးအသေးထဲမှာလဲရုတ်တရက်အေးကနေစိတ်ကနေဖြစ်သွားရပါတယ်ဒီတော့မှအေယာကဖြန့်ခနဲလန့်လို့ပြီးကတုံငရင်ကြီးထားကြည့်လိုက်တဲ့အခါမှာတော့ကျွန်တော်ရဲ့ဇနီးမတ်ဘျူးကနှစ်ချိတ်စွာအိမ်မောကြလျက်ကျွန်တော်ကတော့အိမ်မက်မက်ပြီးကုတ်ပစ်ပေါ်ကလိမ့်ကျလာတာကိုသိရတာမို့တတိတ်တိတ်ခုန်နေတဲ့ရင်ကိုဖီပြီးတပ်ပြင်းကြီးရှူလိုက်မိပါတယ်အိမ်မက်မှုသာတော်ပါသေးရဲ့တကယ်များသာဒီကြောက်ကမ်းပါကကြမယ်ဆိုရင်အယိုးတခြားအသားတခြားဖြစ်နေရောမယ်လို့တွေးပြီးကြောတွန့်မိရပါတယ်တဖန်လဲအိမ်မက်ရဲ့အခင်သွားဟာသွေးလီချောက်ချာဓာတ်ဖောက်ပြပြီးမတ်တယ်လို့ယူဆရအောင်ကလည်းအိမ်မက်မက်ပုံဟာလူတစ်ပတ်အနဲ့ကောင်ကြီးနဲ့တကွာတင်းကြိုင်ရှိတစီတရေတွေကပါကျွန်တော်ကိုရန်ညှိုးထားနေကြကြောင်းအထင်ရှားပြောကြခြင်းကြောင့်တကယ်ပဲသင်းတို့ညှိုး၍တတိပေးခြင်းလားလို့စိတ်ထဲကြောက်မိပါတယ်ဒါကြောင့်လည်းစိတ်ကိုတတ်တရားရပါစီတော့လို့ဆိုပြီးအလကားပါသွေးလေချောက်ချားလို့အိမ်မက်တာပဲဒီတရေတစီဆိုတာလူကိုဘာမှမလုပ်နိုင်ပါဘူးမန္တငါ6ယုံလှန့်ယုံပေါ့ငါကျွေးနွားတွေကိုနှက်ကြီးရစ်ပူစော်ပေးရမလဲလားမပေးနိုင်ဘူးဘယ်နဲ့ကြီးမှလည်းမရှိဘူးအလကားသူတို့ကရှိတယ်ထင်နေတာမရှိလို့သာဒီနေ့ဒီရက်ဒီနတ်ဆရာဆိုပြီးငါဖြန်းတန်းပြောပြီးတော့ရိုးရိုးစေးဝါးနဲ့ကောင်းကောင်းမွန်မွန်ကုလို့ကျမ်းမာနေတာပဲဒီကျွေးနွားတွေကနှက်နဲ့မဆိုင်ဘူးငါပဲပိုင်တယ်ဒီလိုမျိုးလောဘအလျောက်တက်မှတ်လိုက်ပါသေးတယ်ဒီအိမ်မက်ကိုမန်ဘျူးကဆလို့ဘသူကမှကျွန်တော်လဲထုတ်ဖော်မပြောဝင်ဘူးပြောရင်လဲသူတို့တွေကကျွေးနွားတွေကိုတက်ပြီးတော့ပူဇော်ပွဲပြုလုပ်ရင်တိုက်တွန်းကြမှာဖြစ်ပါတယ်သူတို့တိုက်တုံလျက်နဲ့ရစ်ပူဇော်ပွဲမပေးရင်လေကျွန်တော်ကိုနတ်ဆရာလို့ယုံကြည်လေးစားကြတော့မှာမဟုတ်ပေ။ဒါကြောင့်အိမ်မက်ကိုဘယ်သူမှမပြောတော့လို့တထိုင်နဲ့စိတ်ပိုင်းဖြတ်လိုက်ပါတယ်။
ဒီလိုနဲ့အရေးမကြီးလို့ခက်ပပထားပြီးပြန်အိတ်လိုက်ပြီးတဲ့နောက်မှာတဖြည်းဖြည်းသုံးရက်မြောက်ပြီးတော့မိုးလင်းတဲ့တရက်မှာတော့ကျွန်တော်နဲ့မန်ဘျူတို့ဟာထုံးစံအတိုင်းပဲကျွေးနွားတွေထားတဲ့ခြံကြီးကိုအစာကျွေးခြင်းရေပေးခြင်းပြုရန်ရောက်လာပါတယ်ကျွေးနွားထားတဲ့ခြံဆိုပေမဲ့လည်းအထူးခိုင်ခံ့လုံခြုံတဲ့အိတ်တန်းများမဟုတ်စေကောင်းဘူးမြို့ကြီးများမှာကဲတော့အခွန်ခမပေးရပဲအခမဲ့ရတဲ့ပိုးများလှတဲ့မြေယာတွေပေါ်မှာခုတ်ယူခြင်းနဲ့ခုတ်ယူလို့ရတဲ့ဝါးများနဲ့ခြံကျဲစည်းကာထားပြီးတော့အတွင်းကနေဝဘိုးတန်ကြီးများနဲ့အပိုင်းပိုင်းကန့်သက်ပြီးနေရာနဲ့အတူကျထားပါတယ်။အပြင်မှာကာယံထားတဲ့အရန်အတားတွေဟာဝလုံးတရက်ထား၍ကြက်သစ်စတဲ့တောကောင်တွေတောင်ခုံကျော်ဝင်ရောက်ချင်းကမစွမ်းနိုင်အောင်မြင့်လှပါတယ်။ဝါးများကိုတစ်ခုနဲ့တစ်ခုညှက်စေနေအောင်အထက်ထက်ရက်ကာထားခြင်းဖြင့်လည်းတရွာနဲ့တရွာရှေ့အထက်တီကလိုလူရဖြက်စီတိုက်ခတ်ရန်ရောက်လာခဲ့ကြမယ်ဆိုရင်တော့အလွဲတကူဖောက်ထွင်းဝင်ရောက်ကိုခွဲရင်းလှပါတယ်။တာမန်ရန်သူလူစုများအတွက်တော့ပူပင်ကြောက်ကြရန်လုံးဝမလိုပါဘူး။ဒီလောက်ထိအဆအဆခိုင်ခံ့လုံခြုံလှတဲ့ခြံကြီးဟာယနေ့အဖို့တော့တွေးတောစဉ်းစားမရနိုင်အောင်ထူးခြားနေပါတယ်။အကြောင်းကတော့ကျွန်တော်တို့လင်မယားဟာကျွဲနွားများရှိတဲ့ခြံကိုဝင်မိတာနဲ့ပဲအတုံးအယုံနဲ့တည်ဆုံးလျက်ရှိတဲ့ကျွဲနွားစိတ်ဝတ်အချို့ကိုတွေ့ရပါတယ်။ဒီလောက်အကောင့်ထဲကြီးမားတဲ့ကျွဲနွားကြီးတွေရဲ့လက်ပင်မှာခြုံထက်စွာသောခရင်းကွားတွေနဲ့ထုတ်ချင်းခတ်အောင်ထိုးထားတယ်လို့မျိုးလေချောင်းသွေးတွေဟာတလဟောဖြာဆင်းပြီးမချိမဆန့်တည်နေကြတာတွေ့ရပါတယ်။တစ်ခြံလုံးကိုခြုံပြီးရေတွက်ကြည့်တော့စုစုပေါင်းကျွေးနာတတိဆန်တို့ရဲ့လေးပုံတပုံခန့်တည်နေတာကိုတွေ့ရပါတယ်။တစုံတူကလာရောက်တက်ဖြတ်ရန်လေအကောင်ကုန်မယူဘဲအကျိုးမဲ့တက်ဖြတ်ရန်မဖြစ်နိုင်ပေ။တမင်မုံ၍ဝင်သက်သည်ဆိုရအောင်လေ။ဒီလောက်မြင့်လှတဲ့အရန်အကာတွေကိုလွဲကူစွာကြော်နှင်းဖင်းဖောက်ဝင်ရောက်ဖို့ကမဖြစ်နိုင်ပေ။တင်းချိုင်းကဟာဒီနှောက်ရက်လီပြီလို့စိုးရိမ်စားပြုလာပါတယ်။ဒီလိုနဲ့ပဲထိုအကြောင်းရင်းကိုလည်းမဖော်ဖွင့်သေးပဲတင်းချိုင်းမှတ်တိုင်တွေကိုနေကင်းကြောင်တောင်တွားကြည့်ပြီးစုံစမ်းရန်စဉ်းစားမိပါတယ်တယောက်ထဲသွားဖို့ကမရေတာမို့မက်ဘျူးနဲ့သူ့မောင်ကျွန်တော်ယောက်ဖာမက်ကောင်တို့ကိုဥပေတမြင်နဲ့လှည့်ပတ်လို့အဖို့ပြုတ်ပြီးတင်းချိုင်မှတ်တိုင်တွေကိုတစီတစောင်းကြည့်မိပါတယ်ဒီလိုကြည့်တဲ့အခါတော့တင်းချိုင်ရဲ့မှတ်တိုင်မှာထုလုပ်ထားတဲ့အယုတ်တီရဲ့ပါဇက်များမေးဖြားမေးအောက်တွေမှာသွေးစသွေးနာတွေအလိမ့်လိမ့်ပေးနေတာကိုတွေ့မြင်ခဲ့ရပါတယ်ဒါကြောင့်ကျွန်တော်ရဲ့အိမ်မက်ဟာသွေးထွက်အောင်မှန်နေုံမကထိုညကတွေ့ကြုံရတာဟာလဲအိမ်မက်တောင်ဟုတ်ပါမလားလို့တန်တရားဝင်မိပါတယ်ကျွန်တော်ရဲ့လက်ပြကိုတမင်ခေါ်သွားပြီးတော့၎င်းတို့အလိုဆန္ဒအတိုင်းတောင်းဆိုကြတယ်လို့စိတ်ကထင်မိပါတယ်။နတ်ကြီးကိုရေပွဲမပေးဘဲသုံးလေးရက်အေးမဆိုင်ပဲနေလိုက်တာမို့ကျွေးနွားရဲ့လေချောင်းသေးကိုတင်းချိုင်းပိတ်တာဝေမာနိကတရဝါဒီကအစုတယုံတုံးုံလာရောက်ပြီးသွေးတောက်ပွဲကျင်းပသွားကြခြင်းဖြစ်မယ်လို့ကျွန်တော်ကတွေးမိပြန်ပါတယ်။ဒါပေမဲ့လည်းဒီကိစ္စကိုဘယ်သူမှမဖွင့်ဟာပဲချိန်ပြီးခံနေရပါတယ်။ဒီလိုနဲ့ပဲနှစ်ရက်ဆက်များတင်းချိုင်းပိတ်တာတွေဟာသွေးတောက်ပွဲကျင်းပလိုက်ကြတော့ကျွန်တော်ရဲ့ကျွေးနွားစိတ်ဝတ်တွေတက်တက်ဆင်ပြောင်းသလင်းခါသွားကြပါတယ်ကျွန်တော်ကကြောက်တလို့လို့ရှိလာတာထက်ငါကျွေးငါနွားတွေကိုလှုပ်ရက်လေခြင်းလို့အလွန်အမင်းဒေါသထွက်မိပါတယ်ဒါပေမဲ့လည်းရွာသူရွာသားတွေမသိစေခြင်းကဖုံးဖိနိုင်သမျှဖုံးဖိထားပြီးတော့အသားတွေကိုတရွာလုံးဝေချံကျွေးမွေးပြေးရပါတယ်တရွာလုံးလည်းပွဲတော်ကြီးတွေ့ပြီးအလားပဲအိမ်တိုင်းစီမိဂိုးတူဦးနဲ့ကျွေးနွားစိတ်ဝတ်တို့ရဲ့အသားများကိုကင်းဖုတ်စားကြပါတယ်ဒီလိုနဲ့ပဲတရွာလုံးကိုအိမ်ကိုစီမှာပျော်ပွဲကြီးဆိုင်နေကြပါတယ်ကျွန်တော်တို့ရဲ့အိမ်သားများဟာလည်းတရွာလုံးကပျော်တယ်လို့ပဲလိုက်ပြီးပျော်ရွှင်ပြီးတော့ကိုအိမ်မှာကိုအသားကင်တကိုင်တေးရီတကြိုင်နဲ့ဟေးလာတိုက်ပြီးတီးမှုတ်ပြီးဆိုကခုံမြူးတူးနေကြရတာကနေကျွန်တော်လည်းစိတ်ညစ်ညစ်နဲ့တေးရီတွေအဝတောက်ပြီးတော့၎င်းတို့နဲ့ပါဝင်ကခုံမြူးရွှင်နေလိုက်ပါတယ်မက်ကောင်ကလည်းမူးမူးနဲ့အသားကင်ကိုကိုက်တေးရီကိုကြိုက်ပြီးတော့လှည့်ပတ်ကခုံနေပါတယ်အဖိုးကြီးအမေကြီးတို့ဟာလည်းသားသမီးတို့ဤအတိုင်းပဲအပျော်ကြီးပျော်ရွှင်ကြလျက်ဝါးစိတ်ပုံတို့ကိုနှက်ပြီးတော့ဆိုင်းကျက်လိုက်တီးပေးနေကြပါတယ်မက်ဘျူးလည်းမူးမူးနဲ့တချင်းတွေနင်းငံဆိုပြီးကနေပါတယ်မက်ကောင်ကတော့မက်ဘျူးဆိုတာကိုကြည်ကြည်နဲ့ပြုံးပြုံးကြီးကြည့်ပြီးဘဲဤညာရင်ကတိန်ကပါကနေပါတယ်ကျွန်တော်ကအကြောင်းမသိကခုံရင်းနဲ့ကြက်တီးဖျန်းကနေထလာတဲ့အတွက်မက်ကောင်ကိုအကြောင်းမဲ့စိုက်ကြည့်မိတဲ့အခါမက်ကောင်ဟာကာရင်ကာရင်နဲ့မျက်နှာကြီးကျန်းသည်ထက်ကျန်းလာပြီးတော့ကိုကြီးကလည်းရမ်းတီထက်ရမ်းလို့မဟာတရားကနေပါတယ်ဒီလိုနဲ့မြေခွက်မှာကျွန်တော်တို့သုံးယောက်သားလှည့်ပတ်ကနေစဉ်မက်ကောင်ဟာကျွန်တော်နောက်ကိုနီးကပ်စွာတကောက်ကောက်လိုက်ကနေပါတယ်သူကနီးကပ်လေလေကျွန်တော်ကလည်းကြက်သိမ်းထလေလေဖြစ်ပြီးတော့မက်ကောင်ဟာမက်ဘျူးထံသို့လည်းတစ်ခါခါပြေးကပ်ပြန်ပါတယ်မက်ဘျူးကတော့ဘာမှမသိပဲပျော်ရွှင်စွာကခုံနေပါတယ်မက်ကောင်ဟာမျက်နှာထားကြီးစိုးဝါးသည်ထက်စိုးလာပြီးတော့သူ့ရဲ့အစိုးဝါးဆုံးသောမျက်နှာကြီးဟာတင်းချိုင်မှတ်တိုင်ကစော်ကဲရွာအုပ်ကြီးရဲ့ယုံလုံးမျက်နှာကြီးနဲ့တပုံနဲ့တူလာတကယ်ဆိုထင်ရပါတယ်ကျွန်တော်လဲစိတ်မတူမတန်ဖြစ်တာကနဲ့အဆက်မပြတ်ကခုံနေရင်းကနေ
ပြင်းပြဆူရှစွာဟစ်អော်လိုက်တဲ့ my view ရဲ့အတန်ကိုကြားတဲ့အခါမှာကြပြကြရလှဲ့ကြည့်မိပါတယ်။ကျွန်တော်ရဲ့မျက်လုံးတွေရုတ်တရက်မှောင်မိုက်သွားတဲ့ကဲ့သို့ထင်ရပါတယ်။မြင်ရချက်ကတော်တော်ပဲဆိုးဝါးလွန်းတာမို့ယနေ့တိုင်ကျွန်တော်မျက်လုံးအိမ်တွေကမထွက်တော့ပေ။ထွားချိုင်းတံမှာလှတဲ့မက်ကောင်ကဖြူဝင်းဖွေးနှုတဲ့ my view ရဲ့ကိုလေးကိုကြားတကောင်ခြေငယ်ကိုခုံအုပ်သလိုကိုလုံးပြည့်အုပ်ပြီးလဲမျိုးကိုခဲလို့ဆွဲရန်မှွေခါလျက်နှစ်သက်စွာလေချောင်းသွေးကိုဆုပ်ယူလျက်ရှိတာကိုတွေ့ရပါတယ်။အဖိုးကြီးနဲ့အမေကြီးတို့ဟာလည်းကျွန်တော်နဲ့အတူအံ့အားတကြီးကြည့်နေပြီးမှမက်ကောင်လို့អော်လိုက်မိတဲ့အခါမှာမက်ကောင်ဟာမက်ဘျူးရဲ့ခုံသွေးကိုဆုပ်လို့အားရပြီးလားဖြူဘက်ဖြူရောပြော့နှဲ့ငိမ့်သက်ပြီးတော့တေဘက်ပါနေတဲ့မက်ဘျူးကိုပစ်ချလိုက်ပါတယ်။ဒီနောက်တော့ကျွန်တော်ရှိရာကိုမက်ကောင်ကကြားခဲ့သူခုံပေါက်လာပြန်ပါတယ်။ကျွန်တော်လည်းအနီးမှာရှိတဲ့ငါးထိုးသောမိန်ချုံကြီးကိုကြပြကြရကောက်ယူပြီးတော့ကျွန်တော်ကိုကြိုက်ခဲရန်တရေစီပြီးခုံအုပ်လာတဲ့မက်ကောင်ရဲ့လင်းမျိုးကိုမိန်ချုံနဲ့တားဆီးလိုက်ပါတယ်။မက်ကောင်ရဲ့လင်းမျိုးကသွေးဖြပြယိုစီးပြီးရေကြီးပေါ်ကိုရိမ့်ထိုးပြိုလဲတဲ့အခါမှာဝါးစစ်ပုံတို့တီးနေတဲ့အဖိုးကြီးအမေကြီးတို့လည်းတရေစီတဲ့မျက်နှာကြီးတွေနဲ့ကျွန်တော်ကိုစိုက်ကြည့်ပြီးတော့တအားခုံအုပ်ရန်ချိန်နေကြပါတယ်။ကျွန်တော်ဟာထိုးချိန်မှာတော့ကို့အသက်ကိုအသေးအတန်လူရိုက်ရတော့မယ်လို့သတိထားမိပါတယ်။တူတောင်းလာတဲ့အချိန်ကလေးဖြစ်လို့ပကတိစိတ်မရှိပဲတရေစိတ်တပတ်စိတ်ဝင်ပြီးကျွန်တော်ကိုသွေးဆုံရန်လာကြတဲ့အဖိုးကြီးနဲ့အမေကြီးတို့ကိုလည်းခြုံမြတော့မှိန်သွားနဲ့ထိုးပြီးတော့အနားပေးလိုက်ရပါတယ်ကျွန်တော်လည်းသူတို့တွေဟာလူစိတ်ပြောက်ပြီးတော့တရေစိတ်ရောက်နေကြတာမို့မတက်သားလို့ခုခံလိုက်ရတဲ့အတွက်ရောက်ဖတော်မက်ကောင်နဲ့ရောက်ကတိရောက်ခမကြီးတို့အားတနာကျင်တာမဆုံးကြိလိုက်ရပါတယ်သွေးအိုင်ထဲမှာလဲကြပြီးတော့သေဆုံးနေတဲ့ချင်းမရားကလေးမက်ဘျူးအသေးစိုးတည်ရတာကိုလည်းယူမတက်ခံစားရပါတယ်ဖြစ်ရလေချင်းဒီကိစ္စဟာတင်းချင်းကတရားဝါဒီရဲ့အတက်ပဲကျွန်တော်ရဲ့စိတ်ထဲမှာလည်းအခဲမချိနိုင်အောင်ဒေါသဖြစ်မိရပါတယ်မက်ဘျူးမသိခင်မက်ကောင်ရဲ့မျက်နှာကြီးဟာတင်းချင်းကအယုတ်ကြီးအတိုင်းကျွန်တော်ကတွေ့မြင်လိုက်ရတာမို့ဒီကိစ္စ၌တင်းချင်းကရန်စားလို့တတိချသိပြီးတင်းချင်းကိုမိလောင်တိုက်သွင်းကကလဲစားချေမယ်လို့စိတ်ကူးမိပါတယ်ရွာသားတွေသိရင်ဒါကိုသီးခံပြီးတော့မဟုတ်ပေမက်ဘျူးတို့တအိမ်သားလုံးမနေ့အနေငယ်လေးအတွင်းမှာစင်းစင်းတေကြရှာတာကိုလဲရွာသားတွေဟာကိုယ်အိမ်ကိုစီမှာစားလာတော့လာပျော်ပါနေကြချိန်မို့ဘသူမှမသိကြသေးပြီယခုထိန်ထိအောင်လဲတရွာလုံးတီးမှုတ်တီးဆိုကခုံပြီးကိုယ်အိမ်ကိုစီမှာပျော်ရွှင်နေကြစေဖြစ်ပါတယ်ဒါကြောင့်လဲကျွန်တော်ကအတင်းချိုင်းကိုမီးလောင်တိုက်သွင်းဖို့ကြံစီရန်ဟာများစွာအခွင့်သွားလို့နေပါတယ်မက်ဘျူးမရှိရင်ငါလည်းဒီရွာမှာမနေဘူးပြေးရမှာပဲဒင်းတို့တင်းချိုင်းကိုတော့မီးရှို့သွားမယ်လက်တီးဆုပ်ပြီးတော့အန်ချိတ်ကချိန်သွားပြီးမီးတို့တစ်ဖက်မိန်ခွာတလက်ကင်ပြီးတချုံဝင်တချုံထွက်နဲ့လင်းမြန်တွက်လက်သောခြေလန်းတွေကတင်းချိုင်းအရောက်အမြန်ဆုံးလာခဲ့ပါတယ်။ရွာစီကနေတီးမှုတ်ကခုံစူညံတန်တို့လည်းတခါခါဝှေ့တိုက်လာတဲ့လေထဲမှာတိုးလိုက်ကျဲလိုက်ပါလာတာမို့ရွာကလူတွေတီးမှုတ်ကခုံလို့မပီးသေးကြအောင်သိရှိရတဲ့အတွက်ကျွန်တော်လည်းတအားတက်မိပါတယ်။ဒီလိုနဲ့ကျွန်တော်လည်းတင်းချိုင်းအနီးကိုရောက်ခဲ့ပါတယ်။တင်းချိုင်းပတ်ဝန်းကျင်အရက်မှာရှိတဲ့တစ်ပင်ချုံနယ်အပေါင်းတို့ဟာကျွန်တော်ရဲ့မီးတို့နဲ့ထိမိခါပြနေပဲတဟုံဟုံတောက်လောင်ကြပါတော့တယ်ကျွန်တော်လည်းတင်းချိုင်းကိုလေးမျက်နှာကနေပိတ်ဆို့ပြီးဘေးကနေမီးတက်လိုက်တော့များမကြာမီမှာတင်းချိုင်းတစ်ခုလုံးမီးတောက်တွေဖုံးသွားပါတယ်တင်းချိုင်းမှတ်တိုင်အဖြစ်ထားတဲ့မြောင်များစွာသောငုတ်ကန်ရုံလုံးတွေဟာခြောက်သွေ့နေတဲ့ကျွန်းတစ်သားနဲ့ပြင်များတိုင်ကြီးတွေဖြစ်သည့်အားလျော်စွာပဲမီးလောင်ရမှာအကောင်းဆုံးသောလောင်စာများအဖြစ်နဲ့မီးတောက်ကြီးများကိုမိုးထိပ်လူနီးပါအရှင်ပြင်းစွာတက်ကြွစေပါတယ်ကျွန်တော်လည်းအားရချင်နဲ့စွာလက်ပိုက်ပြီးမင်းခွာကြီးကိုမှီပြီးတော့ကြည့်နေစမှာမီးတောက်ထဲကစူးစူးဝါးဝါအော်ဟစ်တန်ကြီးတွေတဲတဲရုပ်ရုပ်ကြားရပါတယ်မီးတောက်ထဲကနေထိုမှအီမှသပင်ဖားလာချပြီးတော့ဟစ်အော်ပြေးလွှားနေကြတဲ့တင်းချိုင်းပိတ်တာတို့ကိုတဏ္ဍန်လိုလိုမသိမကွဲမြင်ရပြီးတော့အာရကြီးနဲ့စွာခတ်ထိုးခွက်လန်ရဲမိပါတယ်ဒီအခိုက်မှာရွာဘက်စီကလည်းမီးတောက်မီးလျံကိုမြင်ကြရည်လာတော့မသိတီးတံမှုတ်တံတွေရက်ပြီးတော့ငုံချင်းပါတာစကားနဲ့မီးဟေးမီးမီးတော်မီလောင်နဲ့တတိထားရွာဘက်ကူးလာလိမ့်မယ်အဆရှိတဲ့အတန်တွေကိုကြားရပါတယ်ကျွန်တော်လည်းဒီနေရာမှာကြားရှိစွာမနေတော့ပဲပြေးလေမှာလို့စိတ်ကူးပြီးတော့ပြေးရန်အားယူလိုက်တဲ့အခါမှာပဲဟဲ့အောင်တွေးမပြေးနဲ့နင့်ကိုမကြေဘူးဒီလိုအော်တန်ကြားလို့အနောက်စီကိုလှဲ့ကြည့်မိတော့ရခင်ကတွေ့မြင်ခဲ့တဲ့ရွာအုပ်စော်ကဲကြီးရဲ့တင်းချိုင်းမှတ်တိုင်အယုတ်ကြီးဟာမီးတောင်မီးလျံတို့လောင်ကျွမ်းရင်းနဲ့မီးလုံးတွေကြားကထိုးထွက်လာပြီးတော့ကျွန်တော်ရှိရာကိုထိုးထိုးထောင်ထောင်ကြီးလိုက်လာပါတယ်။ဒါကိုတွေ့တော့ကျွန်တော်လည်းတုတ်ချေတင်ပြီးပြေးခဲ့ပါတယ်။ဖနောက်နဲ့တင်ပါသသားရဲကြအောင်ပြေးရင်လည်းစိတ်ကမအေးသလိုနောက်ဘက်ကိုလှည့်ကြည့်မိတိုင်းစော်ခဲကြီးရဲ့တင်းချိုင်းမှတ်တိုင်အယုတ်ကြီးဟာမီးတောက်လောင်ရက်နဲ့ပဲကျွန်တော်နောက်ကိုထိုးထိုးထောင်ထောင်ကြီးမမိမကန်းကလိုက်ပါနေတာကိုတွေ့ရပါတယ်။သ
Penau nanti mah tetar je cang ampi ye, sehingga itu lu nampak gu leci mudai. So keji ye, tenjai matan iuji ha. Mi tau lang ye nebe, ceno nampak gu tudu tenangji, mi makan lay bani tidak gu tuya bari. Ceno le, lanji lambido, maya mana pikir ekha, tuya le caw mame mi mame, ye bi nak gu jau labi, sendi ngau saytare, long train leg libo gu tapi tepak gu api lo keya bari. Lay lare so keji ye matan ji ha, ceno ji le gu jau mabe, kanza gu jau labi. ชีกูรอบเช้าอยู่ไล่หลานนายจีมาชีดามูมาเชื่อไม่ยังพิจารณ์ยี่ปีละการศาสนามาหูปีดีปีเหตุใดเป็นเส้นดอกมันลุลุเน่มีดาวเน่พิมพ์ยังไม่แต่งจีฮะลูกชายปีหลานนี่บาร์โรเน่ที่เรามาเจอเน่ลูกปีจบปีลูกเสียชีวีเลิกเลี้ยงอุตปักกันยาวหลอกขั้วเขี้ยบาร์เน่ที่ลุเน่เป็นสกายยูจีฮะมาไล่นายลูกแล้วไม่ชีวีจะยี่เขี้ยเด็กฮะเอวีลูกเสียชีวีขี้เสือเล็กทั่วเขี้ยบีเรน่ามีจีเยจีดูยาวอ่อนตะเล็ดจีตัวอุ้มเอลูกอุติลาเขี้ย
င်ခဲ့ပေမဲ့လည်းညညအခါအိယာဝင်နိုင်မိဟုံဟုံတောက်နေတဲ့စော်ကဲယုတ်ကြီးလိုက်လာပုံကိုပဲရုပ်ရှင်ပြသလိုထင်မြင်နေပြီးတော့ကြက်တီးတစ်ဖြန်ဖြန်ကြောတချမ်းချမ်းဖြစ်ရပါလေ။အိပ်ပျော်တဲ့အခါမှာလည်းမြင်မှတ်သမျှသောအိမ်မက်တွေဟာမိလောင်ကျန်းစဲစော်ကဲယုတ်မှတ်တိုင်ကြီးနဲ့သာအမျိုးမျိုးနှစ်ပါးသွားနေရတဲ့အတွက်ကျွန်တော်ရဲ့စိတ်တီဟာဥစ္စာဆောင်အဆွဲဖမ်းမိနေသူတူဦးလားပဲ။တငိုင်ငိုင်တမှိုင်မှန်ဖြစ်ရင်ကနေတခါတခါလည်းအလွန်အမင်းကြောက်လန့်နေကြဖြစ်ရပါလေ။စော်ကဲယုတ်ကြီးကိုလည်းဘယ်တော့မှမေ့ပျောက်လို့မရပဲတူးတူးနှံနှောင်ပြေးလိုက်လာပုံကြီးကသာထင်မြင်ပြီးတော့ကြားတဲ့အခါမှာအိပ်ပြက်အစာပြက်ဖြစ်ခဲ့ပါလေ။ဒါကြောင့်မို့စိတ်ပြေလက်ပြောက်ရောက်ချင်ရန်ရောက်စီတော့လို့သဘောထားပြီးအထက်မြန်မာပြည်မြို့ရွာတို့ကိုတက်ပြန်တာ။ထို့အရက်မှလည်းစိတ်ပြေပျောက်ခြင်းမရှိမထူးခြားတာမို့အထက်ရှမ်းပြည်နယ်ရွှမ်းရာကိုတက်ခဲ့ပေမဲ့လေအကြောက်စိတ်တို့ဟာမပြောက်ရုံမကကြာလီချုံးလီဖြစ်လာပြီးတော့တခါခါမှတင်းကျန်းရှိရာကိုပင်ပြန်သွားခြင်းစီပောက်ခဲ့ပါတယ်။ဒီလိုကိုကိုကိုမူမမှန်ဖြစ်နေခြင်းကိုကိုရိုင်းကစိတ်မချနိုင်အောင်ရှိခဲ့စဉ်မှာရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့မှာတော့ဆရာကြီးနဲ့တပည့်ကိုကိုလေးတို့ကိုကံအားလျော်စွာတွေ့ဆုံပြီးလို့အချိုးချောင်းပြောပြပြီးပျောကားတွေဖြစ်ရင်ချွတ်လွှဲပေးတော်မူပါလို့တောင်းပန်ခဲ့ပါတယ်။ယေရှုရှင်ဆရာကြီးရဲ့ဆောင်းရှောက်ခွင့်ကိုရရှိတဲ့အချိန်ကစလို့အထက်ပါစော်ကဲယုတ်ကြီးကိုကျွန်တော်လည်းလုံးလုံးမေ့ပျောက်သွားပြီးမိမွေးတိုင်းဖမွေးတိုင်းစိတ်နဲ့ကြည်လင်အေးချမ်းခဲ့ရပါတယ်။ထိုနေ့မှစ၍ယေရှုရှင်ဆရာကြီးနဲ့ဆရာလေးဦးကိုကိုလေးတို့အပါမှာတပည့်တူအဖြစ်နဲ့ပညာလဲခံရင်းဆရာများရဲ့ဝတ်ကြီးဝတ်ငယ်အသွေးသေးတို့ကိုလည်းပြုစုပေးရင်းအတူလိုက်နေခဲ့ပါတယ်။ဒီလိုနဲ့တခါတရံစကားဆက်မိတဲ့အခါဒီမှာဆရာလေးရဲ့ဟိုတုန်းကကျွန်တော်နောက်လိုက်လာတဲ့စော်ကဲယုံမှတ်တိုင်ကြီးကဘာသဘောပါလဲ။ကျွန်တော်အိတ်ရတဲ့ဆွဲခေါ်သွားတဲ့လူနဲ့ကောင်ကြီးကရောဘလို့ခေါ်မလဲ။ကျဲနွားတွေသေးဆုပ်ခံရပြီးတည်တာနဲ့မပြူးကလေးတည်ရတာကရောဘာသဘောလဲ။နတ်ကဖန်းစားတာလား။နတ်ဆိုတာရောတကယ်ရှိလား။ယေရှုရှင်ဆရာကြီးကရောဒီအကြောင်းနေဆရာလေးကိုဘလို့အမိန့်ရှိဘူးလဲ။ပြောပြပါလားဆရာလေးရဲ့။ဒီလိုမေးမြန်းတဲ့အခါမှာဆရာဦးကိုကိုလေးက"အိုးဒါဒီသိချင်ပြန်ပြီလားမောင်အောင်တို့ရဲ့။ကဲကဲသိချင်ရင်လည်းပြောပြရတာပေါ့။နတ်ရဲ့လို့တော့တကယ်မရှိဘူးကွ။ဒါပေမဲ့ရှေ့ရအစဉ်လာအတိုင်းအစိမ့်တရေကိုနတ်အလို့အယူရှိပြီးကျွဲနွားစိတ်ဝက်တည်းရဲ့လေချောင်းသွေးကိုရစ်ပွဲပေးပြီးတင်တဲ့ထုံးစံတော့ရှိတယ်။တင်သည်များအညိအဟောက်သွေးဆင်းရှိရှင်တွေကိုအစိမ့်တရေမှင်စာရီကအင်မတန်နှစ်သက်ပြီးတော့ဝင်စားတောက်ကြတယ်လီ။အဲ့ဒီတစီတရေတွေဟာရစ်ပူဇော်ဝင်းမှာဝင်နှွှဲစားတောက်ကြတာပါပဲ။ပြီးတော့မင်းမယုံလို့ရှိရင်ဘာမှမဟုတ်တဲ့အယုတ်ကြီးတစ်ခုခုကိုတနေ့တစ်ချိန်မှန်မှန်သားစိမ့်ငါးစိမ့်တစ်ဖက်တရွဲ့ဆိုသလိုပါဇက်ကရော့နင့်ရောအစာကျွေးတဲ့စားလို့ပြောပြီးနေ့စဉ်ကျွေးကြာလာလို့ရှိရင်အဲ့ဒီအယုတ်မှာအစိမ့်တရေကဝင်ပြီးစားမယ်။အယုတ်ဟာလည်းနတ်လူလူတရေလူလူထူးကြလာမယ်။အဲ့ဒီသဘောမျိုးပေါ့ကွယ်။တေလို့တစီဖြစ်တရေဖြစ်တာတွေကသူတို့ထုံးစံအတိုင်းမတည်သေးတဲ့သူတွေနတ်ကိုရစ်ပူဇော်တဲ့အခါဝင်စားကြမှာပဲ။နတ်ဆိုတာကတော့တကယ်ရှိမယ်မထင်ပါဘူး။ရှိတုန်းကရှိပွင့်ရင်လည်းအခုနေကျွတ်လွတ်ပြီးဘဝကူးသွားရောပေါ့။နတ်တွေကျွတ်လွတ်ဘဝကူးသွားတာတောင်အစိမ့်တရေအငယ်စားတွေကနတ်ရောင်ဆောင်ပြီးစားပုတ်ချောင်းအောင်လို့ကလီကမာလုပ်နေကြတာမျိုးခက်ဆင်ဆင်ပဲ။မင်းရသူတို့ရွာမှာရှေးအစဉ်လာအတိုင်းတင်းချိုင်းကဝေမာနိကခေါ်တဲ့အစိမ့်တရေတစီမှင်စာတွေငတ်နေကြတာနဲ့မင်းတို့အကြီးမှုဖြစ်တဲ့စော်ကဲတပတ်ကြီးကခေါင်းဆောင်ပြီးကျွဲတွေနွားတွေတာမကမင်းနဲ့တကွာမင်းမရဘူးပါတရေပူပြီးစားသွားတာပဲမင်းကကံကလေးကလည်းရှိညံစွမ်းဝရိယနဲ့တက်တိကလေးကလည်းကူပြီးတော့တင်းချိုင်းကိုမိတိုက်ပြီးထွက်လာလို့သာပေါ့ဒါတော့အညိုးမပြေလို့တဖြည်းဖြည်းချင်းရေချားမြေချားအထိလိုက်ပြီးဖမ်းဆားနေတာပဲအဲ့ဒီဟိုလူနဲ့ကောင်ကြီးဆိုတာကစော်ကဲကြီးပဲသူကတင်းချိုင်းမှာတပတ်ကြီးပေါ့ကွယ်ဆရာဦးကိုကိုလေးပြောတာကိုမောင်အောင်တွေးကတစိမ့်စိမ့်နားထောင်ရင်းအင်းဒီကျေးဇူးရှင်ဆရာတွေသာမကင်
nga ha ma cha kin tin nyai nga yan sa ne atet ti ya ma ba la thu ke tu jaw sait aung chaw twa bi jesus shin sia ji ko da ma cha khana tri ya dai tha pi lo maung aung dwe ga shi khu mi ni ba ro de chano ko ku le ga le de be maung aung dwe ye a phit pyet ko mho sia mat tan ne ma thauk nout the twin yi ta lai ya ba de sat lat pi lo tin sat pi twa ma ga wi pa ka lo a mi ya de gan de win para loka zalan le be phit ba de ဟုတ်ကဲ့နားဆင်ခံစားကြည့်ကြပါဦးနော်တဖွဲဖွဲတိမ့်တိမ့်နဲ့တီအီအီအညိုးနဲ့ဖိပြီးဆွေနေတဲ့မိုးရီတွေကြောင့်မြေဆိုင်မြေခဲတို့ဟာဆူရွှဲဤဆက်ပြီးရှင်ဘွယ်အတိတာရှိနေပါလေဟန်တင့်နဲ့ဆန်မြင့်တို့ဟာအောင်လန်းစရာဥတုပ်ဖြူရဲ့အစီအမံနဲ့အမိန့်တန်ကိုနာခံပြီးတုတ်တန်တစပြင်ဇရက်ကိုရောက်လာပြီးတော့ဆေးရုံကထုတ်ယူလာမဲ့အစိမ့်သေးမသားကိုအမတ်တမဲစောင့်မျှော်ကနေနေကြပါလေလွယ်အိမ်မှာအသင့်ပါလာတဲ့အမဲသားစိန်ဆလောင်းပဲနဲ့ထဲထားတဲ့ထမင်းစုပ်မိသွေးငယ်အစတာတွေကိုလည်းခေါကွက်နဲ့ပြင်ဆင်ပြီးလွယ်အိတ်ကြီးဖြင့်လျှို့ဝှက်ယူဆောင်လာခဲ့ကြပါတယ်အဆက်မပြတ်တစင်းစင်းရွာနေတဲ့မိုးရီတို့အောက်မှာအချို့ကမုံမုံမမောက်အချို့ကဟောက်ပတ်ဖြစ်နေတဲ့တင်းချိုင်းမြေပုံများကိုကြည့်ပြီးတော့ပါလာတဲ့ဖက်ချောက်ဆစ်လေးကိုမှိန်နေကြစဉ်မှာဆံမြင့်ကဘယ်နဲ့လဲဟေ့နေလဲစောင်းလာပြီဆရာလဲလိုက်မလာသေးပါလားစီယုံကအလောင်းလေးအခုတည်းကမပေါ်လာဘူးဒါနဲ့နေဝင်သွားမှဖြင့်အသွားခက်အလာခက်ရှုံးဘွက်တွေကလည်းထူနေဟိုကမူဘော်ကလူကောင်းယိုးကြီးကလည်းအမြင်ငါ့ကိုကြီးကြည့်နေတယ်လို့ထင်ရတယ်ကြည့်စမ်းမျက်လုံးကြီးဟောက်ပတ်ပါယိုးကြီးကကားကားနဲ့သွားဖြဲပြပြီးချောက်နေတယ်လို့ပဲဟန်တင်ရင်ငါတော့ပြန်ချင်ပြီကွာမင်းဇွဲကြီးလုံးလုံးတန်ကလိုက်လာခဲ့တာတရေပေါ်နေတယ်လို့ပြောချင်လဲပြောတော့ငါအလိုတိုင်းဆိုရင်တော့ပညာမရလည်းနေပါစေဒီလိုမိုးရီတွေဆွဆွနဲ့တင်းချိုင်းရှုံဘွက်တွေကိုမလာပါဘူးမိုးကလည်းချုပ်တော့မယ်ဆရာရှိနေတယ်ဆိုတော်သေးအခုကဆရာလည်းပေါ်မလာဘူးကွာငါအထင်ဟန်မုံမရလို့ဆရာမပေါ်လာဘူးလို့ပဲထင်တာပဲဆမ်းမြင့်ကဒီလိုညှဉ်းညူပြီးပြောတော့ဟန်တင်းကမင်းရလေကွာအစားတော့ကတော့ဟန်တလုံးပန်တလုံးနဲ့လိုက်လာပြီးအခုမှဘာသွေးချောင်ရပြန်တာလဲဒီဆရာတပည့်ခံမဲ့ကြရင်ကြောက်တတ်တယ်ဆိုတဲ့အငွှေးမြင့်အားလုံးကိုနှုတ်ပစ်ခဲ့ရတယ်။အခုဆရာဘုံကနေမရောက်လာသေးဘူးဆိုရင်ပဲမင်းကကြောက်ချင်လန့်ချင်ရှိနေပြီပေါ့ဟုတ်လား။ဘာမှကြောက်မနေနဲ့ဆရာလာလိုက်မယ်။ဆေးရုံကအစင်းသေးအလောင်းမထုတ်သေးလို့တော်ရာကနေစောင့်နေတာထင်ပါတယ်။အလောင်းထုတ်လိုက်ရင်အလောင်းနောက်မနီးမဝေးရနေဂါရမဏန်နဲ့အမိန့်ပြန်ရင်အမှတ်တမဲ့လိုက်လာမှာပဲ။မလာဘဲနဲ့တော့ဘယ်နည်းနဲ့မှမနေဘူး။ဒီလိုကြားကြိုက်ပြီးပွဲချင်းပြီးတည်တဲ့အစိမ့်တွေမသားမျိုးရဖို့ဆိုတာအင်မတန်မှကြုံကြိုက်ခဲတာကွာ။ तू ဘယ်လက်လွတ်ခံလိမ့်မလဲ။နောက်ပြီးတော့နတ်ခတ်ကလည်းအင်္ဂါဂျူဗျက်ကစားကြည့်နေတဲ့အခိုက်ဆိုပဲကွ။တိတ်အန်ကြိုက်တဲ့အချက်ကြီးတွေတနေ့တည်းကြုံနေတာမဟုတ်လား။ဒီနေ့ဆိုလေတနင်းလာကြားနံလေ။ပြီးတော့လာကွယ်နေကြီး။ဒီတော့ဆရာကြီးမလာပဲမနေပါဘူး။ဒီလိုအခါကောင်းကြုံတွေ့ဖို့ဆိုတာနောက်အနှစ်20ကြာတော့ကြုံကြိုက်ချိန်မှာကြုံကြိုက်မှာကွာ။ဆရာကြီးအကြံလေးအောက်မှာအမှန်ပဲ။ငါတို့ရဲ့ဆရာအကျန်အောင်ရင်ငါတို့လည်းအလိုပြည့်ရောကွဒီတနေ့လောက်ဒုက္ခခံရမှာနဲ့နောက်တသက်လုံးအကျိုးခံစားရမှာဒီစဉ်းစားကြည့်ဦးမှာပေါ့ဟန်တင်းကဒီလိုချော့တလဲ၆တလဲငေါက်တလဲငန်းတလဲနဲ့ပြောဆိုနေတော့ဆံမြင့်ဟာလည်းကြောက်တလဲရဲတလဲနဲ့နားထောင်နေခဲ့ရပါတယ်ဒီအခိုက်မှာပဲတပွဲပွဲရနေတဲ့မိုးပွဲကလေးတွေဟာခိတ္တခဏရက်စဲသွားပြန်ပါတယ်စောစောကတော့မိုးပွဲတွေပိတ်စီးနေတာမို့ခက်လန့်လန့်ကိုကွဲပြားအောင်မမြင်ခဲ့ရတဲ့နေရာတွေဟာလည်းတင်ရှားပြီးပေါ်လွင်လာပါပြီ။မညီမညာနဲ့စီကာစင်ကမဟုတ်တဲ့အလောင်းမြုပ်ထားတဲ့မြေပုံတွေဟာလည်းပွနေတဲ့မြေမိုးရေစီးမျောရပါသွားတဲ့အတွက်အတွင်းကနေပုပ်ပယိုရဲနေတဲ့ထိုးထိုးထောင်ထောင်နဲ့မြုပ်ပြီးစားအချို့အလောင်းကောင်ကြီးတွေဟာရင်တုံးအုံနဲ့ပေါ်နေပါတယ်။မြေကြီးအတွင်းကနေဖြူဖြူဖွေးဖွေးအယိုးကလေးအကြီးအသီးသီးတို့ဟာကြီးလက်တယုံယုံတုံးအုံမြင်မဆုံးအောင်ဆက်ဆုပ်ယွန်ရွှာပွဲထိတ်လန့်စပွဲအသွေးသွေးတို့ကိုတွေ့မြင်နေရပါတယ်။ဒါကြောင့်လဲဆံမြင့်ရဲ့စိတ်နှလုံးဟာနောက်ကြည့်ရှုပ်ပွေလာပြီးတော့မနီးမဝေးရှိညောင်ကျက်ပင်ကြီးမှာလဲလေထဲမှာတရှဲရှဲနဲ့တရေစည်းသလိုမျိုးရင်းရိုင်ဟစ်အော်တကြောကြောတောတန်ပေးလျက်ရှိနေတဲ့အခါငကူစိတ်ငယ်နေတဲ့ဆံမြင့်ကိုကြက်သီးမှွေးညင်ထစေပါတယ်။ဟန်တင့်လဲဆံမြင့်မျက်စိမျက်နှာပြတ်နေတာကိုအကဲခတ်ပြီးတော့ဟေးဆံမြင့်ရဲ့ဘယ်နဲ့ဖြစ်နေတာလဲကွာ။မင်းုံခါတိုင်းနဲ့မတူပါဘူး။ဘာလဲကွာနေကင်းချောင်တောင်ကြီးကြောက်နေရလား။ဒီလိုနေရာမျိုးတွေမှာနေမဆောင်ညမဆောင်မင်းနဲ့ငါသွားဘူးလာဘူးဓာတ်ကြီးများလာပြီအခုတစ်ခေါက်မှမင်းဘာဖြစ်နေတာလဲဒီလိုမျိုးတော့ဆံမြင့်လဲတပ်ပင်းကြီးတစ်ချက်ရှူလိုက်ပြီးမပြောတတ်ပါဘူးကွာငါတစ်ပုတ်ပင်ရွာပြန်လာမှဘာဖြစ်တယ်မပြောတတ်ဘူး
တစ်ခါတစ်ခါစိတ်ငယ်တယ်လို့ကြောက်လန့်တယ်လို့ဖြစ်သွားတယ်။စိတ်ကအရင်လိုကြီးကြီးလင်းလင်းမရှိဘူး။အမြဲထိုင်းမှိုင်းလေးလံပြီးတစ်ခါခါလဲစိတ်ညစ်နေမိတယ်။ဆရာကနည်းနည်းပါးပါးတော့ပြောကြည့်အောင်မှထင်တယ်။ငါကကလည်းဘလို့ဖြစ်တယ်ဆိုတာမတွေးတတ်ဘူး။ဆံမြင့်ကဒီလိုညင်းညင်းညူညူပြောလိုက်တဲ့အခါတော့ဟန်တင့်လည်းတစုံတစ်ခုကိုစဉ်းစားတွေးဝေပြီးမကြည်မချမ်းတဲ့မျက်နှာနဲ့အံသွားခဲ့မိပါတယ်။လက်သီးနှစ်ဖက်ကိုလည်းစုံမှန်းမသိကြစ်ကြစ်ပါအောင်ဆုပ်လိုက်ပါတယ်။သူတို့ညီကိုနှစ်ယောက်ဟာအောက်လန်းဆရာဥတုပ်ဖြူထံမှာပညာခံယူပြီးတော့အမျိုးမျိုးအရွယ်ရွာကိုမော်ညီနောင်မျက်လှဲ့ပွဲကြီးဆိုတဲ့အမည်နဲ့မျက်လှဲ့ပြစာခဲ့ပါတယ်။မျက်လှဲ့လက်လှဲ့အိတ်မွေချပင်စလက်နီးအောက်လန်းပညာများနဲ့တက်သူရီမှတ်သူရီပြသခဲ့ရင်တောင်တွင်းကြီးနဲ့အပါဝင်တစ်ပုတ်ပင်ဆိုတဲ့ရွာမှာမျက်လှဲ့ဝင်ပြခဲ့စဉ်အခါကဖြစ်ပါတယ်။ရုံဝင်ကြီးနဲ့ပတ်သက်ပြီးတော့စကားပြောမတည့်တဲ့အောက်လန်းပညာတဲ့တူကပညာဆန်းပြီးအစွမ်းပြလိုက်တော့ထိုးပညာတဲ့ဟာမိမိတို့ညီအကိုထက်ပညာဝါရင့်တဲ့အတွက်အဆက်တကွဲနဲ့ပဲမျက်လှဲ့ပွဲပြက်ပြီးထွက်ပြေးလာခဲ့ပူပါတယ်။ဒါကြောင့်မူလဆရာကြီးဖြစ်တဲ့ဥတုပ်ဖြူထံမှာပဲခိုးဝင်ရပြီးတော့ယခင်ကထက်ပညာစွမ်းထွက်မြက်ပြီးကံတစ်ဖက်ကိုတက်မြောက်စေရန်တပည့်ခံနေရတာကိုပြန်တွေးမိပါတယ်။ယခင်တစ်ပုတ်ပင်ရွာကရန်သူပညာတွေကိုလည်းကလေးစားချိန်မဲ့ယခုညာပြုတ်လုံမဲ့ကိစ္စအောင်မြင်ပါစေလို့တွေးနေပါတယ်။အောင်မြင်ရင်တော့ရန်သူပညာတွေရှိရာအရက်ကိုလိုက်ပြီးအားရချိန်နဲ့အောင်ကလေးစားချိန်လိုက်မယ်လို့အားခဲမှန်သွင်းပြီးဒေါသစိတ်တင်းမိခြင်းဖြစ်ပါတယ်ဆံမြင့်ရေဘာမှမစိုးရိမ်နဲ့ကွာတစ်ပုတ်ပင်ကအစွဲကလေးတွေမင်းမှနည်းနည်းပါလာတယ်ငွေဝေးပိုးထီလွှတ်လိုက်တာပေါ့ကွယ်ဒီကိစ္စအောင်မြင်ရင်ငါတို့ကငန်းတော်ကြအဖြစ်နဲ့သွားပြီးတော့အယိုးတခြားအသားတခြားဖြစ်အောင်တကောင်လုံးမျိုးကြစုဒင်းတို့လိုရွာကျွာကြားကမဆားရတဲ့နဲ့ဆားရတဲ့နဲ့ငတ်ပြတ်နေတဲ့ပညာတဲ့အငတ်ဆုပ်ကိုနှုတ်နှုတ်ဆင်းပြစ်မယ်ကွာဟန်တင်ကဒီလိုအန်ကြိတ်ပြီးချိန်ဝါနေပါတယ်ဒီအခိုက်မှာမိုးဟာတိုး၍အုံမဲလာပြီးအတော်တဲတဲကလေးရွာချပြန်ပါတယ်။အလောင်းပုတ်တွေကိုအုံနေတဲ့ရင်မဲရိုင်းတပြုံကြီးဟာလည်းဝုန်းကနေလန့်ပြီးပြန်ဝဲပါတယ်။ကြီးနဲ့လက်ထတို့ဟာလည်းညောင်ချက်ပင်ကြီးရှိရာကိုတဲကနေပြိုကပြန်ပြေးကြပါတယ်။ထို့အတွင်းမှာထမ်းပင်လုံးတစ်လုံးများကြီးမားနဲ့ကြောပြီးအမွေးငေါငေါထောင်နေတဲ့လက်ပြက်ကြီးတစ်ခုဟာဟန်တင့်နဲ့ဆံမြင့်တို့ရှိမှချထားတဲ့အမဲသားစိမ့်ပါတဲ့လွယ်အိတ်ကိုဆွဲယူနေတာကိုတွေ့ပါတယ်။ဒါကိုတွေ့တော့ဆံမြင့်ဟာကြောင်စီစီကြီးငိုင်ကြည့်နေပါတယ်။ဟန်တင်ကတော့ဆံမြင့်လိုမဟုတ်ပဲလျင်မြန်တွက်လက်စွာဆွဲလူပြီးဒေါသတကြီးနဲ့ပဲ။အောင်မအတင့်ရဲနေပါလား။ဒီဟာနင်တို့စားရမယ့်ဟာမဟုတ်ဘူးကွ။ရီတီရတာလာမလုပ်ကြနဲ့။ဆရာဥတုပ်ဖြူတပည့်တွေဆိုတာအကြောင်းပြလိုက်မယ်။ဒီလိုပြောပြီးတော့အင်းနဲ့စီရင်ထားတဲ့တဇူးဝါနဲ့တရဲကြီးရဲ့လက်ကိုစက်ခနဲ့ထိုးလိုက်တော့ရုတ်တရက်လက်ကြီးဟာပျောက်သွားပြီးကြောက်မွက်ဖွယ်ကောင်းတဲ့အတန်နဲ့ကြီးတစ်ခုသာထွက်ပေါ်လာပါတယ်။အတန်ဟာဝေးသွားပြီးတော့တဲတဲမြပဲကြားရတော့တဲ့အခါမှာညောင်ချက်ပင်စီမှာကြီးတွေရုတ်တရက်လန့်ပြိုပြီးညောင်မင်းကြီးတစ်ခုလုံးလည်းတွတ်တွတ်ခါအောင်လှုပ်ရှားသွားတာကိုတွေ့မြင်လိုက်ကြရပါတယ်။ဟန်တင့်ကတော့အကြောင်းမထူးပင်မဲ့လဲဆံမြင့်ဟာခေါင်းကြီးပုတ်လောက်ကြီးသွားပြီးမိမိကိုယ်တိုင်နောက်နောင်သောအခါကတက်တလောက်မှတ်တလောက်နဲ့မကြောက်မဝံပြုတ်လုခဲ့သည့်တိုင်အောင်ယခုအခါမှာတော့မကျွမ်းကျင်တဲ့လူပင်းတက်တက်ကဲ့သို့ပဲစိတ်အားငယ်ပြီးထိတ်လန့်တုန်လှုပ်ခြင်းကိုခံစားနေရပါတယ်။မိုးတဲနေတဲ့အချိန်ဟာလည်းတဖြည်းဖြည်းအားနေပြီးဆဲတော့မရောင်ရောင်ရှိလာခဲ့တဲ့အခါမှာရေတက်စိတ်ဝင်ပြီးတုတ်တံမြီဟာမြေစည်းမြေကျစ်များဖြစ်တဲ့အားလျော်စွာပဲဒူးပစစ်နစ်လူကျွန်နေတဲ့ရွှံပွက်ကြီးတွေနဲ့လူဒီကောင်ရဲ့အပုတ်ရီခန်းတွေကိုခန်းချောက်တွေ့သိသားယုံနာမကမိုးရေတက်ကိုအဆက်မပြတ်ချပီးနေတဲ့အတွက်ရေတွေတစ်စိမ့်စိမ့်တိုးပွားများပြပြီးတော့သို့ရှိစဉ်မှာတချင်းချင်းမြီတဲ့တန်ခွင်းတန်ကျိုးတန်များဟာတိတ်ဆိတ်တဲ့တုတ်တံမြီပေါ်မှာရုတ်တရက်အသက်ဝင်လာသလိုပေါ်ပေါက်လာပါတော့တယ်ဒါနဲ့ပဲဟန်တင့်လည်းစိတ်အားထက်သန်စွာလှည့်ကြည့်မိတော့အကျဉ်းသားနှစ်ယောက်ဟာအိတ်ဖြစ်စွန့်ထားတဲ့လူသေးအလောင်းကြီးတစ်ခုကိုဝလုံးကြီးနဲ့ရှူပြီးတော့မနိုင်တနိုင်ရှုံ့ပွက်ထဲမှာရုံး၍ထမ်းပူလာတာကိုတွေ့မြင်ရပါတယ်။၎င်းတို့ရဲ့နောက်ကလည်းဘာယာလို့ခေါ်တဲ့ထောင်ပြတာနှစ်ယောက်နဲ့ပေါက်ပြားထမ်းလာသူအခြားထောင်အကျဉ်းသားနှစ်ယောက်တို့ပါလာတာကိုတွေ့ရပါတယ်။ထောင်သားတွေဟာနှစ်ကြီးသမားတွေဖြစ်တာမို့တန်ချေချင်းတွေကိုစီနဲ့လေးလံလှတဲ့အလောင်းကြီးကိုရှုံ့ညုံပွက်ထဲမှာတကုံကုံတယုံယုံနဲ့ထမ်းပိုးရတာကတစ်ဖက်တန်ချေချင်းတွေကြောင့်အသွားရအလာရခက်တာကတစ်မျိုးနဲ့တထောင်းထောင်းထားနေတဲ့တင်းချိုင်းမြေရေစူစူကအပုံနဲ့နေရဲ့နန်းစော်ချက်ဆိုတာတစ်ပုံအဲ့ဒီလိုမချင်းမရဲအချင်းချင်းပဲအလောင်းကိုဆွဲလာရသူတွေကိုကြည့်ပြီးများစွာတနာစပွဲဖြစ်ရပါတယ်ဟန်တင့်ဟာဆရာကြီးမပါလာတာကတကြောင်ဆေးရုံကထုတ်လာတဲ့အလောင်းလည်းမဟုတ်ထောင်ကထုတ်လာတဲ့အလောင်းတစ်ခုသာဖြစ်နေကြောင်းသိရတဲ့အတွက်စိတ်ပြက်ပြက်နဲ့တက်ပြင်းချလိုက်မိပါတယ်ဒီနောက်၎င်းတို့ရှိရာဘက်ကိုကြည့်နေမိပြီးဆံမြင့်ဟာလည်းကြောင်တောင်နဲ့ရောရောင်ပြီးကြည်နေပါတယ်။ထောင်သားတွေကလည်းတုတ်တန်စီရဲ့အနီးကိုရောက်တဲ့အခါတော့
ခေါင်းကနေခါပိုင်းလောက်သာမလုံးတလုံးအိတ်ဆွတ်ပြီးထမ်းယူလာတဲ့အလောင်းကြီးကိုရှင်ထဲမှာချပြီးတူးရင်ပေါက်ပြားနဲ့ထိုအနီးနားမှာပဲကျင်းတူးရန်ပြင်ဆင်ကြပါတယ်လေးလံတောင်တင်းနေတဲ့အလောင်းကြီးရဲ့အောက်တစ်ပိုင်းလုံးဟာမိုးတဆင်းဆင်းထဲမှာပဲကြီးရေပွားပမာဖြူရော်ရော်ကြီးမြင်ရပါတယ်ဒါနဲ့ပဲဟန်တင်းကလည်းပြို့ဆရာကြီးတို့ဘာဖြစ်လို့တည်တာလဲထောင်ထဲမှာမမာလို့တည်တာလားဒီလိုလှမ်းမိလိုက်တော့တွင်းတူးနေတဲ့ထောင်သားတစ်ယောက်ကဟန်တင်းတောင့်နေတဲ့စလိတ်တူလေးကိုတရေယိုတဲ့မျက်နှာနဲ့ကြည့်ပါတယ်ပြီးတော့သူကပြောပါတယ်မကြမ်းမာလို့တည်တာမဟုတ်ဘူးဗျကျိုးမိတ်ပေးပြီးကျိုးချလိုက်လို့တည်တဲ့အလောင်းမှာဒီလိုညင်ညင်ညူပြန်ပြောရင်းနဲ့ပြင်းကြီးလေးလံစွာမြေကိုတူးဆွလျက်ရှိပါတယ်ဟန်တင်းရဲ့မျက်လုံးများကလည်းဝင်းထိန်လာပါတယ်ကျိုးစင်ကကြလာတဲ့အလောင်းမှာလာကောင်းကျင်တော့ကြံဖန်ဖြစ်ရသေးတာပဲသူ့ရဲ့စိတ်အတွင်းကနေဝမ်းမြောက်သွားပြီးထောင်သားများအနီးကိုချင်းကပ်သွားပါတယ်အော်ဖြစ်မှဖြစ်ရလေလူသက်မှုနဲ့ပေါ့နော်တော်တော်ရက်ဆက်ဟန်တူပါရဲ့ဗျာဒီလိုပြောပြီးဟန်တင်းကစလိတ်တူကလေးလှမ်းပေးပြီးပြူပြီးစကားတောင်းတဲ့အခါထောင်သားတွေဟာဘာယာကိုကြောက်ရွံ့ရတဲ့အတွက်စလိတ်ကိုတောက်ချင်ပေမဲ့လှဲ့ကြီးလှဲ့ကြီးလုံနေကြပါတယ်ဒါနဲ့ဟန်တင်းကလည်းအလိုရှိရာကိုတည်ရအောင်ဆိုပြီးဒီအလောင်းရဲ့အကျိုးအကြောင်းကိုနည်းနည်းပြောစမ်းပါဦးဗျာခင်ဗျားတို့ပြန်ရင်စလိတ်တလေးစီတောက်သွားရအောင်ဟိုဘာယာစီမှာကျွန်တော်ခွင်တောင်းပေးလိုက်ပါမယ်ဒီလိုပြောတဲ့အတွက်အကျဉ်းသား၃ယောက်ဟာများစွာဝမ်းမြောက်သွားပြီးကျေးဇူးတင်လိုက်တာဗျာစေလိငွေမခံရတာကိုပဲ၃လေးလရှိသွားပါပြီဒီအလောင်းကဒီလိုဗျာတာစီနယ်ဝဲအန်ကြီးရွာကဖိုးခဆိုတဲ့အကောင်ပါပဲကွဲနေတဲ့သူ့မယားနဲ့ကလေးပခတ်တွင်ကကလေးကိုရောသူ့မယားကိုလက်ခံထားတဲ့ရောက်ကလေးကြီးရော၃ယောက်စလုံးကိုပြောင်းယိုးဆင်းတဲ့ဓာကြီးနဲ့ပွဲချင်းပြီးခုတ်တက်လိုက်တာလေအဲ့ဒါကြောင့်ကျိုးစင်တက်ရတာပဲဟာတည့်ရက်ဆက်တဲ့ကောင်ပါလားဘာများအညှိုးကြီးလို့ဒီလိုတက်ပြရတာလဲဗျာအညှိုးကြီးတာမဟုတ်ဘူးဗျို့ဒီကောင်ကလူမိုက်တက်တက်ပဲသူ့မယားကလည်းနှိမ့်ဆက်ညင်းစဲလွန်းလို့မနေနိုင်တာနဲ့အဖေကြီးရှိရာကိုပြန်ပြေးတာလိုက်ခေါ်လို့မရတာနဲ့ဒေါသအလျောက်ဓားစာကျွေးလိုက်တာပေါ့လေဒါနဲ့သူ့ကိုကျိုးစင်တင်ကန်ပြီးတော့ကြောက်တဲ့ပုံဝင်ရဘူးလားဟာဒီလိုကောင်တက်တီကောင်းတာတော့မကြုံဘူးဗျာကျုပ်တို့ထောင်ထဲရောက်နေတာလဲနှစ်ပေါင်းတော်ကြာပါပြီဘလို့မိုက်တဲ့ကောင်ပဲဖြစ်ပါစေကျိုးစင်တက်ခန့်ကြီးဆိုရင်မျက်နှာမှာသွေးမရှိဘူးမသေးခင်ကိုကိုကိုဖုန်းကြီးရှိမှတရဏံကုန်တင်ရတဲ့အခါများတချို့ကောင်တွေလူမှန်းမသိအောင်မေမျောသွားတတ်ကြတယ်ဒီကောင်ကတော့ဗျာဖုန်းကြီးရှိတရားနာလဲမျက်နှာမပြက်ဘူးဆရာဝန်စစ်တော်လဲဒီနီးပဲနောက်ဆုံးဗျာမသေးခင်အရှင်လက်လက်ကတို့ကထည့်ရတာတော့ငွေမဆိတ်ကလေးကိုခပ်ပြမြုံမဲ့သူ့ပါဇက်ထဲထည့်ပြီးမျိုးချလိုက်သေးတယ်ကျိုးစင်ပေါ်ရောက်သွားတော့လေနည်းနည်းမှမျက်နှာငယ်မသွားဘူးထိုကဲ့သို့လက်ကတူးဆွနေရင်လည်းပြောကြပြီးတော့အလောင်းမြှုပ်ရန်တွင်လဲနှစ်ပေနီးပါးခန့်နဲ့လာတဲ့အခါစကားပြတ်သွားကြပြီကိုင်းမြှုပ်ကြစို့ဗျာဒီလိုဆိုကြပြီးတော့ရှင်ဘွက်ပေါ်မှာချထားတဲ့အလောင်းကြီးရဲ့ခေါင်းပိုက်ကနေဆွတ်ထားတဲ့အိတ်ကိုချွတ်ယူလိုက်ပါတယ်အနီးကကြည့်နေသူဆံမြင့်ဟာငဲတန်ပါအောင်လှမ်းရဟစ်အောင်မိလိုက်ပြီးဆက်မကြည့်ဘွန်းတော့ပဲမျက်နှာကိုဒူးကြတဲ့ကိုငုံရီဖွက်ထားပါတယ်ဟန်တင်းကလည်းဆံမြင့်ကိုဂယုမဆိုင်နိုင်ပဲအလောင်းကြီးကိုသာကြည့်နေပြီးပါတယ်။အဲ့အတွင်းကနေထင်းထင်းကြီးပေါ်လာတဲ့အလောင်းကြီးဟာပဂရိလူသေးအလောင်းရဲ့မျက်နှာမျိုးမဟုတ်ပဲကျိုးစင်ကနေမချီမဆန့်ကျလာရတဲ့ရုပ်ပြက်ဆင်းပြက်ကြီးမျိုးဖြစ်ပြီးတော့လက်ဝင်းကြီးဟာအလဲသိမ့်ပြီးတံတောင်လောက်ရွှေထွက်နေတဲ့ရှာကြီးကလည်းအရင်ကနေစလို့ပါဇက်အပြင်ကိုအကုန်ထွက်ပြီးတွဲလဲကျနေပါတယ်။မျက်လုံးနှလုံးဟာလည်းဖန်ပေသီးကြီးတွေလိုဖြူဖွေးတဲ့အယောင်နဲ့ပဇွန်မျက်စိလိုမျိုးအကုန်လုံးအပြင်ထွက်မြေအကျော်ကလေးတွေကိုအားပြုပြီးတလှုပ်လှုပ်တရှာရှာဒန်းလွဲကစားနေတာကိုတွေ့မြင်ရတဲ့အတွက်ထောင်သားတွေတောင်မှအံ့အားသင့်ပြီးကြည့်နေကြပါတယ်။အော်ဖိုးခဖိုးခမတိခင်ကမကြောက်ခဲ့တဲ့လောက်သေပြီးတဲ့နောက်အမြင်ဆိုးရလိုက်တာကွာ။ထို့သောညင်းညူကြပါတယ်။သူကရက်ဆက်တဲ့သူဆိုတော့စီရင်ချက်ကျိုးမိတ်မှမတိမချင်းတက်စီလို့ပါတယ်လေ။ခလုတ်ဖြုတ်ချပြီးတဲ့နောက်နိုင်ရီဝက်လောက်ကိုကျိုးတန်းလန်းနဲ့ထားရသေးတာကိုဗျ။ဒီတော့ရုပ်ပြက်ချင်တိုင်းပြက်ကုန်တာပေါ့။ပြီးတော့သူခမရတည်ပြီးပြင်မယ်မအေးသေးဘူးဗျထောင်တသက်လွတ်ရမရှိလို့စီရင်ချက်ကချထားသေးတယ်ဘဝမကြွမချင်းထောင်ထဲမှာပဲနေရအောင်ပါဒီလိုပြောပြီးအလောင်းကိုကျင်းထဲကိုမာ၍ချကြပြီးတဲ့နောက်မြေဆိုင်မြေခဲကြီးများဖုံးဖိလိုက်ကြပါတယ်ဟန်တင်းလည်းဘာယာနှစ်ယောက်ကိုပတ်စံတမက်စီမုတ်ဖိုးပေးပြီးတော့အကျဉ်းသားတွေကိုစလိတ်တလိစီတောက်သွားကြစီရန်အခွင့်တောင်းပေးတဲ့အတွက်ထောင်သားတွေဟာဝမ်းမြောက်ဝမ်းသာစလိတ်တလိစီကိုစီဖွာကြပြီးတော့တန်ချေချင်းတန်တချင်ချင်းနဲ့ရခင်လာရလမ်းအတိုင်းကိုပြန်သွားကြပါလေ။ဟန်တင်ဟာဒီခါမှပဲဆံမြင့်ကိုသတိရပြီးလှဲ့ကြည့်တဲ့အခါတော့ဆံမြင့်ကဒူးကြထဲမှာမျက်နှာကိုမှောက်ထားတုံဖြစ်ပါတယ်။ဟန်တင်လည်းတက်ပြင်းချလိုက်ပြီး ငါညီတော့ပြည့်ရပြီထင်ပါတယ်။အရင်ကဒီလောက်အသေးမကြောင်ခဲ့ပဲနဲ့အခုဒီလောက်ဘယ်နဲ့ဖြစ်နေတာတော့
ဟေးထပါကွာမင်းကောင်းဖို့ပါတော့ဒီလိုပြောပြီးတော့နဖူးကိုတွန်းထူပေးမယ်ဆမ်မြင့်ကပေးခံနေပါတယ်ဟန်တင့်ရေငါစိတ်ငယ်နေတော့မကြည့်ချင်ဘူးကွာဟိုဟာကြီးမြင်ရတာတိတ်နှလုံးနောက်လာတာပဲဟဲ့ကောင်ရမရှိတော့ဘူးဟမြေမြုပ်ပြီးလို့အကျဉ်းသားတွေတောင်ပြန်သွားကြပြီမင်းအမျက်နှာမော့လိုက်ပါတော့ဒီလိုဆိုမှပဲဆမ်မြင့်လည်းခေါင်းဖော်လာပါတယ်ဆရာကြီးကလည်းလာခဲလိုက်တာနော်လာပါလိမ့်မယ်ဆမ်မြင့်ရဲ့ဆရာမလာခင်ပဲတပွဲတလန်ကော်ကန်းကလေးတော့ကျုံလာပြီငါတော့ခုနကအလောင်းကြီးတွေကဂရုငါကွေတမတ်ကိုဆေးစီရင်ရအောင်နှိုက်ယူအောင်မှာပဲဟာမလုပ်ပါနဲ့ဟန်တင့်ဒီဟာကြီးငါပြန်မြင်နေရပါအောင်မယ်ခုတလောငါကငါတဲမယုံချင်ဘူးအေးလေကွာဒါဖြစ်ရင်ငါဟာငါကြည့်လို့ပါမယ်မင်းမကြည့်ချင်ရင်ဟိုဘက်လှည့်နေငါကပြီးပြီဆိုမှမျက်နှာလှည့်ခဲ့အဲပြီးတော့ရှိသေးတယ်ဟိုအမဲသားအစိမ့်ခွက်ကိုလည်းမအီဝေးသေးတဲ့အလစ်လာဆွဲသွားအောင်မယ်ဟောဒီအင်းဘဝနဲ့အုပ်ထားဟန်တင့်ကဒါလိုပြောပြီးအသင့်ပါလာတဲ့ဓမ္မတချောင်းကိုယူပါတယ်ဒီနောက်ရခင်အလောင်းရှိတဲ့မြေပုံစီကိုဇရက်ပေါ်ကနေဆင်းလာပါတယ်။အချိန်ဟာညနေ၄နာရီလောက်ရှိပေမဲ့လည်းတနေ့လုံးအုံမှိုင်းဆွေရနေတဲ့မိုးရိပ်ကြောင့်ညနေဆောင်နေဝင်ရီတရောအချိန်ပမာပဲကြီးတန်းနေတအားအားကြားနေရပါတယ်။ငကူအားငယ်နေတဲ့ဆံမြင့်ဟာဟန်တင့်ကိုအနှဲငယ်များလှည့်မကြည့်နိုင်တော့ပဲမျက်နှာအလွှဲကြီးလွှဲရည်နေပါတယ်။ဟန်တင့်ကမြေပုံကိုရက်ဖြဲတူးဖော်နေပါတယ်။မြေပုံဟာမင်းတိုင်းကြီးတူးပြီးမင်းတိုင်းကြီးဖုံးသွားခြင်းဖြစ်တာမို့တပီခွဲလောက်သာဖူထားခဲ့တဲ့မြေမမွကလေးဟာတခဏရက်ဖဲယုံနေပဲအထဲကအလောင်းကြီးကဘွားကနေပေါ်လာပါတယ်အကြည့်ရဆိုးလာတဲ့ဖိုးခါရဲ့အလောင်းကြီးဟာဟန်တင့်နဲ့မျက်ချင်းဆိုင်ပြီးတော့ဟန်တင့်ရဲ့အကြံစီကိုသိနေပြီးအလားပဲစောစောကငပြောတုံလက်ပံတုံပမာမလှုပ်မရှက်ငြိမ်သက်နေပေမဲ့အခုတခါတော့မြေထဲကပေါ်လာတဲ့အခါဟန်တင့်ပြုတ်ပြင်ရာကိုအေးချမ်းစွာခံနေမှာမဟုတ်ဘူးဆိုတဲ့အထိတ်မှတ်ကိုပြနေပါတယ်မျက်လုံးအိမ်တိမ်လုံးအပြင်ထွက်နေရာကနေတော့ပေး၍လှုပ်ရှားစေတဲ့စက်ရုပ်ကြီးလိုပဲမျက်လုံးနှစ်ဖက်ကတွတ်တွတ်လဲလဲကြီးလှုပ်ရှားဝဲလေပါတယ်။အရင်အမြစ်ကပါပါဇက်အပြင်ကိုကျွတ်ထွက်နေတဲ့တထွာတသာရှိတဲ့ရှားကြီးဟာလဲဆင်လက်မောင်းကြီးပမာတရမ်းရမ်းတခါခါလှုပ်ရှားနေတာကိုတွေ့ရပါတယ်။ဒီလိုကိစ္စမျိုးတွေနဲ့မကြာမကြာတိုးခဲ့တဲ့ဟန်တင့်ဟာလူကလဲဇွဲတန်နေတဲ့အခါမှုကြောက်ရွံ့ထိတ်လန့်စိတ်အနေငယ်တောင်မရှိပဲဖြစ်နေပါတယ်။မင်းကငါလူမိုက်ဆိုပြီးမိုက်ကြောင်းပြနေတာလားဖိုးခါမရဘူးဟေးမရဘူးငါကလည်းမင်းလိုမိုက်တဲ့အကောင်တွေကိုလိုက်ရှာပြီးတော့တပည့်အရာမြောက်ဆားလာခဲ့တာကြာပြီမင်းကတော့မစိတ်မှုန်ပြီးမိုက်ခဲ့တဲ့အကောင်မှုပြီးရဘက်မှာအသုံးချရမယ်ကြားတယ်တဲလည်းမသိရနဲ့ကွာညမဟုတ်ဘူးအခုကနေကင်းကြောင်တောင်ကြီးရှိသေးတယ်ဒီလိုမြည်တွန်ပြောဆိုပြီးတလှုပ်လှုပ်တရွတ်ရွတ်ဖြစ်နေတဲ့ဖိုးခအလောင်းကရှာကြီးကိုဟန်တင့်ကခြေနဲ့ဘေးဘက်ကိုဖဲ၍နင်းပါတယ်ပြီးတော့ရင်အုပ်ကိုဓမနဲ့ပေါက်ကပေါက်ကဟတ်တက်ကွဲတဲ့တိုင်အောင်ခွဲနေပါတယ်အလောင်းကောင်ကြီးရဲ့ကြီးမားကြမ်းတမ်းတဲ့လက်ကြီးနှစ်ဖက်ဟာလည်းငွေငင်းကြီးတွေထောင်ထပြီးတော့ဟန်တင့်ကရင်အုပ်ကိုတဦးနဲ့တစ်ချက်ဆိုက်လိုက်တိုင်းလက်ကြီးနှစ်ဖက်ကအချိန်နဲ့အထက်ကိုမြောက်တက်လာပြီးဟန်တင့်တင်မားကိုဖက်ခနဲ့ဖက်ခနဲ့လာရိုက်မိပါတယ်ဒါနဲ့ပဲစိတ်ချင်လာတဲ့ဟန်တင့်ကလည်းကဲကွာဘာတတ်နိုင်သီးလဲဒီလိုပြောပြီးတော့လက်ကြီးနှစ်ဖက်ကိုအရင်ကနေဓားနဲ့ခုတ်ဖြတ်လိုက်ပါတယ်ဒီလိုနဲ့ပဲများမကြာမီမှာရင်အုပ်ကိုဖွင့်မိပြီးခဲနေတဲ့သွေးတက်သွေးခဲတွေလျှံထွက်လာတဲ့အတွက်ဟန်တင့်လည်းရင်အုပ်ကနေလှိုက်ယူလိုက်တော့အတွင်းကဥအသေးနဲ့အစာအိမ်ကြီးပါကလီစာတွေအပြုတ်လိုက်လက်ထဲပါလာပါတယ်။အဲ့ဒီထဲကမှအစာအိမ်ကိုဆွဲထုတ်ယူပြီးဓာတ်နဲ့ခွဲလို့အထဲကငွေမက်စိကိုရှာယူပြီးတဲ့အခါမှာအလောင်းကြီးကိုနေသားတကျပြန်မြုပ်ခဲ့ပြီးဟန်တင့်လည်းဇရက်ပေါ်ကိုပြန်လာပါတယ်။ဆံမြင့်ကတော့ကြောက်ကြောက်နဲ့တစ်ဖက်ကိုမျက်နှာလွှဲနေခိုင်ဖြစ်ပါတယ်။ဟေးကောင်ကိစ္စပြီးခဲ့ပါပြီကွာဒီဘက်လှည့်ပါတော့ဟန်တင့်ကဒီလိုပြောမှဆံမြင့်တယောက်မျက်နှာလှည့်လာပြီးနေရာကြရလားကွာငါတို့ဒီဟာကြီးမြင်ရတာစိတ်ထဲကမသက်သာတာနဲ့မကြည့်ဝမှာဘူးကွာဟန်တင့်ကလည်းကိစ္စပြီးစီလို့ငွေမက်စီရခဲ့ပုံများပြောပြနေစဉ်တင်းချိုင်းရှိရာကိုလက်တွန်းလှဲကလေးတစ်ခုကိုတွန်းလာကြတာကိုမြင်ရပါတယ်ဟေးလာပြီဟေးဟိုမှာမြင်လားတို့ဆရာကြီးလည်းအနောက်ကနေအမှတ်တမဲ့ပါလာတယ်အသာငြိမ်ငြိမ်ကြည့်နေဒီလိုပြောပြီးနှစ်ယောက်သားငြိမ်သက်စွာကြည့်နေပါတယ်သူအခိုက်မှာပဲလက်တွန်းလှဲကလေးကိုတွန်းယူလာတဲ့သူတွေဟာရှုံ့ပွက်ထဲမှာတဆွတ်ဆွတ်နေပြီးဇရက်နဲ့မလှမ်းမကမ်းနေရတခုကိုရောက်လာကြပါတယ်။တာလပတ်စိမ်းဖြင့်ဖုံးလွှမ်းထားတဲ့အလောင်းတွေယူလာတဲ့လှဲကလေးကိုနေရာမှာရက်ပြီးပေါက်ပြားများနဲ့ခေါ်ပြားများစသည်တို့ကိုသုံးပြီးကျင်းကြီးတခုကိုတူးကြပါတယ်။ဆရာဦးတုတ်ဖြိုးလေးတပည့်များအနီးကိုရောက်လာပြီးတော့တကယ်တည်းကစောင့်လိုက်ရတာတိတ်ကြတာပဲ။စောင့်ရတဲ့လောက်လေအကျိုးရှိတာပဲတပည့်တို့ကြီး။ကြားကြိုက်သေးတဲ့အစိမ့်တွေအပြင်မြေထားကြိတ်ပြီးကိုထပ်ပြိုင်းပြက်တည်တဲ့အစိမ့်တွေတလောင်းလဲပါသေးတယ်။ရ
Yo yo yoga ne ti de alaw le 3 law. A lo maw 5 law ba de kwa. Turu di alaw ni yo takhu si apin man khan mi myauk ni me lu do ma tin mu. Chin takhu de ma takha de mhauk twin mi mie ji phong twa ma be. A da chang turu kaisa pi lu pyan twa di tai aw. Nga ro di si ya paw a ni thain saun ni yom me he. A me da sain ni yo shi ya la. Sia le ne ne ni saung la de ya ma taw ta sa. Nya thi aw ni chin ni ya ma so lu la swae mi yin takhu lo lo me me yu la khe de. Yo. Pi lo ho di ma khong ya man ni kwe. ဒီလိုပြောပြီးလက်ထက်ကအထုပ်တွေကိုဟန်တင့်ကိုလှမ်းပေးပါတယ်ဟန်တင့်ကလည်းအထုပ်တွေကိုလှမ်းယူပြီးတော့ကျွန်တော်တို့လည်းလာခဲလာခဲနဲ့စောင့်လိုက်ရတာပြင်းအောင်ပြင်းလာတော့တာပဲဒါပေမဲ့ကျွန်တော်တို့စောင့်ရတဲ့လောက်ကြာတဲ့လောက်လည်းအကျိုးတော်ရှိသားဆရာရဲ့ခုနကပဲထောင်ထဲကနေကြိုးချတက်လိုက်တဲ့အစိမ့်တွေမသာအလောင်းတစ်ခုမြုပ်သွားတယ်လေအဲ့ဒီကဂရုကငွေမဆစ်လေးကျွန်တော်တို့နှိုက်ယူထားလို
ကွန်းဝါထားတဲ့ပါဇက်ကြီးဖြဲပြီးရဲပါတယ်အေးတော်တယ်ကွာဒါမှငါတပည့်ဒီလိုတတ္တိတွေကြောင့်ဆရာကမင်းတို့ကိုပညာကုန်သင်ပေးချင်တာဒါပေမဲ့ဒီနေ့ညလုံမဲ့ကိစ္စအောင်မြင်ပြီးမှငါတပည့်ကြီးတွေကိုပညာပို့မှုပေးနိုင်မယ်ဒီနေ့ညကိစ္စဟာဆရာအတွက်အထွတ်ထိပ်တက်ရမယ်အွန်လိုင်းပညာဖိုင်နယ်စာမေးပွဲကြီးဆိုပါတော့ကွာဒီနေ့က450နှစ်သင်ရင်တော့အောင်ခြင်းမအောင်တတ်တာခုညလုံရမယ့်ကိစ္စကတော့ဆရာတိုင်းမလုံနိုင်တဲ့နီးကိုဖြက်လန်းလိုက်တဲ့စနစ်ပဲဥတုဖြူကအာရပါရပြောလျက်ပဲဟန်တင်းကလည်းအာရပါရကြီးနားထောင်နေသလောက်စံမြင့်တယောက်ကတော့မလှုပ်မရှက်ပဲငြိမ်ချက်သားကောင်းနေတာကိုဥတုဖြူကသတိထားမိပါတယ်ဒီကောင်ဘာဖြစ်နေတာလဲမျက်နှာလည်းမကောင်းပါလားဒီလိုပြောမှဟန်တင်းက "तू ဒီနေ့ဘာဖြစ်တယ်ဆိုတာ तू ကိုယ်တိုင်လည်းအကဲမခတ်တတ်ဘူး"တဲ့ဆရာအလကားနေရင်စိတ်လေးပြီးအလိုလိုကြောက်လန့်ချင်တဲ့စိတ်တွေပေါ်နေတယ်တဲ့ကျွန်တော်လည်းဘယ်နဲ့မှမလှုပ်တတ်တာနဲ့ဆရာလာမှပဲမေးမယ်လို့စိတ်ကူးထားပါတယ်ဒီလိုပြောတော့ဥတုဖြူလည်းစံမြင့်ကိုအကဲခတ်ပြီးငါတပည့်စိတ်ငယ်နေတယ်စိတ်တင်းထားဘာမှအားမငယ်နဲ့ကဲရော့ဟောဒီဆေးတလုံးစားထားဒီဆေးတောင်းလည်းမင်းအိတ်လေးတွေကိုထည့်ပြီးဆောင်ငါတို့အကြံအောင်ရင်မင်းလည်းဒီလိုစိတ်ညွန့်ချင်တဲ့စိတ်တွေအလိုလိုပျောက်သွားလိမ့်မယ်ဒီလိုအားပေးပြီးတော့ကျင်းတူးနေတဲ့ဘက်ကိုအမှတ်တမဲ့စောင့်ကြည့်နေကြပါတယ်ကျင်းတူးနေသူများဟာလည်းအင်အားကောင်းကောင်းနဲ့တူးကြတော့မကြမီနှစ်ပေနှက်နှက်ပြီးဗျက်အတော်ကျဲတဲ့ကျင်းတစ်ခုဖြစ်လာပါတယ်ဒီနောက်တော့လက်တွန်းလှဲကိုကျင်းအနီးကိုတွန်းယူသွားပြီးအပေါ်ကဖုံးထားတဲ့အဘိုကြီးကိုလှန်လိုက်ပါတယ်ဒီလိုလှန်လိုက်တဲ့အခါမှာတလောင်းပေါ်တလောင်းထပ်ဆင့်ထားတဲ့တောင်တင်းတဲ့အလောင်းကြီးများကထွက်ပေါ်လာပါတယ်အလောင်းတွေကိုကျင်းနဲ့တက်တက်မှာလက်တွန်းလှဲကလေးကိုမှောက်သွန်လိုက်တော့တောင်တင်းနေတဲ့အလောင်းကောင်ကြီးတွေဟာကျင်းနဲ့ကိုထူးထူးထန်ထန်ရှော့ဆင်းကျသွားပြီးမှောက်လျက်တချို့ပက်လက်တချို့ဖြစ်နေတာကိုမညီမညာသေးတဲ့အလောင်းကောင်တွေကိုခြေရင်းကတယောက်ခေါင်းရင်းကတယောက်မှပြီးစီစဉ်နေရာချကြပါတယ်ပြီးတဲ့နောက်မှာပဲအပေါ်ကနေမြေကြီးဖုံးပြီးလက်တွန်းလှဲတွေကိုပြန်တွန်းလို့လာရလန်းအတိုင်းကိုပြန်သွားကြပါတယ်စောင့်ကြည့်နေကြတဲ့ဥတုဖြူနဲ့ဟန်တင့်ဆန်မြင့်တို့လည်းစေးယုံကလူတွေကြွယ်သွားတာနဲ့တပြိုင်နက်ပဲဟေးတပည့်တို့လာကြ9နိုင်တောင်ထိုးနေပြီတိတ်မှောင်သွားရင်မကောင်းဘူးနွားရိုင်းတင်းချိန်ကြိုက်ပြီးဒင်းတို့နှစ်ကောင်ကိုလက်ဝဲတိုက်ပေးစရာရှိသေးတယ်မိရထားကြိတ်တဲ့အစိမ့်တွေရလေကွာငါမမျှော်လင့်မယ်နဲ့အတူပါလာတော့တိတ်အားရစရာကောင်းတာပဲလက်ဖွေမတက်ရရင်ဟူအကောင်ကစိတ်ခက်ထန်တင်းတလောက်ခက်ထန်ကြမှာအခုလိုတိုက်ပေးစရာအစိမ့်တွေအစင်သင့်ပါလာတော့ပူပြီးတော့ဆွမ်းတထက်ဆွမ်းမှာပေါ့ကဲလာကြဟိမြေတွေပြန်လှန်စမ်းအလောင်းက9လောင်းလောင်ဖြစ်နေမှာငါအကောင်နှစ်ကောင်ကိုရွေးပြီးယူရအောင်မှာနေလုံးမပြောက်ခင်ပြီးအောင်မြန်မြန်မြေတွေရက်ထုတ်ကြအွက်ဒီလိုပြောတဲ့အတွက်ဟန်တင်းနဲ့ဆန်မြင့်တို့လည်းဆရာကြီးဥတုဖြူနဲ့အတူမြေကြီးများကိုအားကျွမ်းတက်ပေါ်ရဲ့၍နေကြပါတယ်အပေါ်ကတော်အောင်လျော်အောင်မြုပ်သွားကြတဲ့ဆေးရုံကဆွန့်ပြင့်ရတဲ့မသားလောင်းများဖြစ်လီတော့မကြမီပဲအလောင်းကြီး၅လောင်းဟာမှောက်လျက်တချို့ပက်လက်တချို့တန်းစီပြီးပေါ်လာပါတယ်ဥတုဖြူလည်းကျင်းထဲကိုဆင်းပြီးအလောင်းတွေကိုရွေးချယ်လို့အလူရှိရအလောင်းတွေကိုမြင်ရတဲ့အခါဟောကြည့်ကွာဒါကမိရထားကြိတ်ပြီးကိုနှစ်ပိုင်းပြက်သေးတဲ့အလောင်းပဲကဲအပေါ်ဆွဲတင်ကြရအောင်ဒီလိုဆိုပြီးသွေးတရရဲ့နဲ့ကိုကြီးကိုအပေါ်ကိုအရောက်ဆွဲတင်ကြပါလေဒီလိုနဲ့အလောင်းတစ်ခုအပေါ်ရောက်သွားတဲ့အခါကြားကြိုက်လို့တည်တဲ့အစိမ့်တီအလောင်းကိုရှာကြပြန်ပါတယ်ဟောတွေ့ပြီတွေ့ပြီဒါပဲဒီလိုလက်ညှိုးထိုးပြတာမို့ဟန်တင်းတို့ကြည့်လိုက်တဲ့အခါတကူလုံးမှာကြားကြိုက်ရာကြားကုတ်ရာတို့နဲ့တင်းချမ်းပြေးပြီးအသာအတုံးတက်ကြီးတွေအသက်နီးအစီရွှဲရွှဲနဲ့အစိတ်တွေညူမဲမဲတက်ပြီးရုပ်ပြက်ဆင်းပြက်တစ်စက်မျှနေရာကောင်းမကြံအောင်ဖွာရတာကျဲနေတဲ့အလောင်းကြီးကိုမြင်ကြရပြန်ပါတယ်ဒီကောင်ကလည်းအတော်တတ်တိကောင်နဲ့အကောင်ဒီလောက်တန်ရာများတာထောက်ရင်မသေးခင်ကြားနဲ့နင်လားငါလားနှစ်ပန်းလုံးပြီးမှမာလကီရရှာတာပဲဇွဲရတော့အတော်ကောင်းမဲ့လူပဲအဲ့ဒီလူဇွဲကောင်းလေဆရာကကြိုက်လေပါပဲကဲကဲဇွဲတင်ညာဇွဲတင်ညာ
ဒီလိုဆိုပြီးတော့အပေါ်ကိုဆွဲတင်ကြပြန်ပါတယ်။ငကူကမှသွေးပြက်မလောက်ဖြစ်နေခဲ့တဲ့အတွက်စေစေကြည့်ရုံမကြည့်ဝန်းတဲ့ဆံမြင့်ဟာဆရာအမိတ်နဲ့ကိုယ်တိုင်ဝင်ပြီးကင်တွင်နေရတဲ့အခါတော့ထုတ်ဖော်ရေးမပြောဝန်းသည့်တိုင်အောင်အသည်းနှလုံးတွေခြောက်ချပြီးငိုခြင်းရေခြင်းစိတ်တွေများစွာနဲ့အားငယ်နေမိပါတယ်။ဥတုဖြူကလည်းကြံအလောင်းကြီးသုံးခုကိုမြေတွေပြန်ဖုံးစီပြီးတော့နှလုံးမြိုင်ရှင်ချထားတဲ့အစိမ့်တွေအလောင်းကြီးနှစ်ခုကိုအသင့်ယူထားတဲ့ခေါစာကွက်နဲ့အမဲသားစိမ့်များလက်ဝဲရည်၃ချိန်လှည့်ပြီးမြှောက်ပြပါတယ်။ဒီနောက်တော့လူကောင်းကွန်တစ်ခုပေါ်မှာဆေးဖျောင်းနိုင်ကြီးတစ်ခုထုံပြီးကြက်မှတ်ထားတဲ့စာတွေကိုရွတ်ဖတ်နေတယ်လို့ပဲ။များစွာသောဂါထာမဏန်တွေကိုရွတ်ဖတ်မှန်းမှုပါတယ်။အေဟိအေဟိလာလှည့်လာလှည့်စားလှည့်စားလှည့်ငါဤတပည့်ဖြစ်ပါစေနေလိုရာနေဆေးလိုရာဆေးစားတဲ့အတန်များကိုလေတစ်ချက်ချက်ကျယ်ဤထွက်လာတဲ့အခါဟန်တင်းတို့ညီကိုကြားရပါတယ်။ငြိမ်သက်တောင့်တင်းနေပြီးတော့အလွန်တရာအယုတ်ဆင်းပြတ်နေတဲ့အလောင်းကြီးနှလောင်းဟာတဖြည်းဖြည်းလှုပ်ရှားလာပြီးငုတ်တုတ်ကြီးထထိုင်ပါတယ်။ထို့အချိန်ဟာနွားရိုင်းသင်းချိန်နီးကပ်နေပြီဖြစ်တာမို့ညောင်ကျက်ပင်စီကဝုံငနယ်ကြီးတွေပြိုလျက်တောဆက်တစ်ဖက်မှာလည်းညင်းညင်းညူညူတောခွေးတကောင်ဥလိုက်တာဟာဆံမြင့်အတွက်တော့ကဘာကြီးမှောက်သွားသလိုခံစားရပါတယ်။တသက်နဲ့တကူဘလူကြောက်ပုံမျိုးနဲ့ကြောက်လိုက်တယ်လေဟုဥပမာတင်စရာမရှိအောင်ပဲဖြစ်နေပါတယ်။ငုတ်တုတ်ထထိုင်တဲ့အလောင်းကြီးနှလောင်းဟာမိမိတို့ကိုယ်ကိုမိမိတို့အပြန်အလှန်ကြည့်ပြီးအသားတက်အသားတုံးနေနဲ့မြင်မဆုံးအောင်ရုပ်ပြက်ဆင်းပြက်ဖြစ်နေတာကိုတွေ့တော့ဝမ်းနဲ့လှပြီးအလားပဲတုံကြီးတဲ့လက်တွေနဲ့မျက်နှာကိုအုပ်ပြီးရှိုက်ကြီးတငယ်ငိုကြပါတယ်။ဥတုတ်ဖြူကလည်းထိုင်နေတဲ့အလောင်းကောင်ကြီးနှစ်ကောင်အလေကိုအမဲသားစိမ့်ပါတဲ့ခေါက်ွက်ကိုချပြီးစားကြစားကြဒီလိုပြောလိုက်ရင်ပဲရခင်ငိုနေတဲ့အလောင်းကြီးတွေဟာပြူပြဲတဲ့မျက်လုံးကြီးများနဲ့ခေါက်ွက်ရှိအမဲသားတို့များထမင်းများကိုကြည့်ပြီးကလင်မြန်တက်လိုက်တဲ့လက်ကြီးတွေနဲ့တအားကုန်းနှိုက်ယူပြီးပလုပလောင်းစားကြပါတယ်။မကြမီမှာပဲခေါကွက်အတင်းမှာရှိတဲ့အမဲသားနဲ့ထမင်းစုံများတက်တက်ပြောင်းလာတော့တယ်။ဥတုတ်ဖြူလေးအလောင်းကောင်ကြီးတွေကိုအစာကျွေးမွေးပြီးတဲ့နောက်တော့လူသေးဥကောင်းနှစ်ခုကိုမိမိလက်နှစ်ဖက်ဖြင့်တစ်ဖက်တစ်ချက်စီကင်ထားပြီးဗဇက်ကနေတီးတိုးရွတ်ဖက်မန်းမှုပြန်ပါတယ်။အလောင်းကြီးနှစ်ကောင်ဟာဥတုတ်ဖြူရဲ့အမိန့်တန်ကိုရိုသေကျိုးနွံစွာနာခံမိခဲ့သူအသင့်ပြင်ဆင်စောင့်ဆိုင်းလျက်ရှိပါတယ်။ဆရာဥတုတ်ဖြူကလည်းကဲကဲမင်းတို့နှစ်ယောက်ဘသူပူပြီးဆွမ်းတယ်လဲဆိုတာဆရာသိကျင်တယ်ဒီတော့ဆရာရှိမှနပန်းတက်ပြကြစမ်းဒီလိုဆိုရင်ပဲအလောင်းကောင်ကြီးနှစ်ခုဟာဆရာအမိန့်ကိုကောင်းညှင်းပြပြီးလေးလံတဲ့ကိုကြီးတွေကိုတည်ယူထားလို့နှစ်ယောက်သားမျက်နှာချင်းဆိုင်ရက်ပါတယ်ပြောင်းကနေမိအောင်ကိုစီကိုစီလက်ခမောင်းခတ်လိုက်ကြပြီးတော့တယောက်နဲ့တယောက်အနာနီနီကက်ကက်သွားလို့လေးလေးလံလံကြီးနပန်းလုံးတက်ကြပါတယ်ဆရာဥတုတ်ဖြူနဲ့ဟန်တင်းတို့ကစိတ်စောထက်သန်စွာကြည်နေကြတာနဲ့အမျှဆံမြင့်တယောက်ကတော့အကြောက်လွန်ပြီးမိတစ်ချက်လျော့တစ်ချက်ဖြစ်နေပါတယ်။ကြားကြိုက်ခံလာလို့တည်တဲ့အလောင်းကလည်းအသားတွေကြီးကြီးတွဲတွဲလန်းလန်းနဲ့အပေါက်အပြဲနဲ့တကူလုံးအတဏီနဲ့ရှိရှိရာဇွဲနဘဲကြီးကြီးပဲဖီစီးပြီးတက်လျက်ရှိပါတယ်။ယထားကြိတ်ခံရပြီးတည်တဲ့အလောင်းကြီးကလည်းတောင့်တန်းနှစ်ပိုင်းဖြတ်ထားတဲ့ကိုကြီးကိုဆေးရုံကတော့အကန်ရလွယ်ကူစေခြင်းကဝါစာကမာဆက်ပြေးလိုက်တဲ့အတိုင်းညိုကန်ကန်ကုန်းကကွာကြီးခုခံလုံးထွေးနေပါတယ်။နောက်ဆုံးမှာတော့ယထားကြိတ်ခံရတဲ့အလောင်းကပုံပုံလဲပြီးတော့အရှုံးဘွဲဝင်ရပါတော့လေ။မြေထားကြိတ်တေရသူဟာတေကန်ဒီမှာရိုးရိုးတသားငြိမ်ဝတ်သောနှလုံးနဲ့တေဆုံးသွားတာမို့ဝိညာဉ်ချုပ်ခံဒီဆဲဆဲမှာဘာမှဆွဲဆွဲလန်းလန်းမဖြစ်တော့အောင်မတွေ့ကြုံရပဲကြားကြိုက်ခံလို့တေရတဲ့အလောင်းကြီးကတော့မတိမီအကြားနိုင်ကြားနဲ့နင်လားငါလားအသက်လူပြီးခုခံရင်တေဆုံးရတဲ့အတွက်ကြောင့်လွန်စွာဒေါသဆောင်နေတာကိုတွေ့ရပါတယ်ဥတုတ်ဖြူလည်းအနိုင်ရတဲ့အလောင်းကောင်ကြီးကိုအနီးသွားပြီးတော့ခြေနက်စွာပကုံးကုတ်ပြီးငါတပည့်တော်ရယ်စွမ်းမိတယ်ကဲလာလာဆရာနဲ့လိုက်ခဲ့ဆရာအကျိုးကိုဆောင်ဆရာစကားကိုနားထောင်ဆရာခိုင်းတာကိုလှုပ်နောက်မဆုံနဲ့မင်းကိုနှိပ်စက်တဲ့ရန်သူကိုလည်းကလေးစားခြေရအောင်ဟိုကြရင်လဲမျိုးညှစ်ပြီးအနိုင်ချုပ်ရလိမ့်မယ်နော်လူကိုပြောနေတကယ်သူဆရာဥတုဖြူပြောနေရအလောင်းကြီးကလည်းခေါင်းညှိပါတယ်ထို့အချိန်ဟာနေဝင်ရီတရော့ဖြစ်ပြီးတော့ဆက်ဆုပ်ယွန်ရှာကောင်းလောက်အောင်တင်းချိုင်းပြီဟာတဲတဲရဲရုပ်ကြီးဖြစ်လာပါတယ်မှောင်ရိပ်မှောင်ငွေတွေလည်းတန်းလာပါပြီဟန်တင်းနဲ့ဆံမြင့်တို့ဟာအောက်လန်းပညာကိုလိုက်စားခဲ့ကြရမှာအတော်ဝါရင်လာတဲ့အပြင်ဆရာဖြစ်သူဥတုတ်ဖြူကလည်းစနကြိုးကိုပင်ဖြုတ်နိုင်ချနိုင်အစစပညာပြန်လာ၍ယခုနောက်ဆုံးချိန်ဖိုင်နယ်တက်ရမိအခါဖြစ်လေတော့ဒီလိုကြောက်စရာကောင်းတဲ့တင်းချိုင်းပြည်နဲ့နေဝင်ရီတရော့အချိန်လောက်ကိုရေတာဘောဆိုတဲ့အစားတွေကဖြစ်ကြပါလေအကြောင်းမသိပဲစိတ်အားငယ်နေတဲ့ဆံမြင့်တယောက်သာလင်ကြောတချမ်းညံကြက်သီးတစ်ဖြံပြန်ထလို့နေပါတယ်ဒီလိုနဲ့ဆရာအာကိုအဆောင်ဆေးတကူလေးကြောင့်အတန်မြတ်သက်သာရာရနေပြီးကြောက်ရွံ့အားငယ်စိတ်တို့ကတော့အနည်းနဲ့အများဆိုသလိုပေါ်ပေါက်လျက်သာရှိနေပါတယ်ဥတုတ်ဖြူဟာကိုပုံဆောင်အစိမ့်တွေမသာချရမှာအသုံးပြုခဲ့တဲ့
along sing a jaya pietone, pay bank the cuckoo, swill egg at toby, a suba jack I did it along you go, gong any tank chummy body. Gay, the bedu, twazo lala. Hurrying at the bed at the g, may I she any lambia viva. May you jack I can add any a yawing, may ya like, hobila. Udo puga, the lubiobi, along on you go, udo pune hunting do, the petter checker, lamango, pima kind way, young kind way tabari. Along the heart, the lanyan, the lanyan. Gadongi and ye land on it amo. Udo pune hunting out a pessy nyabi, like jabari. Samyang ale, lagongue and nigani, get you like toyabari. Diluneve, the yu yu to pibi, toke jaya. A chain hale, ni yaw lono ni pialu, nyabagu, yaw lak hebabi. Can alios are moody, say dobi de now. Lead the dog die like loo, moody greedy, linsuin dobi. Lie on the living yalabari. Then yanguma trabi, a shiver dosa sigu, shoke jari a car. Kaloka then, gongjin soon yaw lugobi. တဲ့ကွဲစွာမြင်ရတဲ့အတွက်ဆရာယူလာတဲ့မိအင်ကလေးတော့မထွန်းရပဲကိစ္စပြီးကြပါတယ်အလောင်းကြီးဟာတုံတုံကြီးကြီးနေပဲအဖျားတက်တဲ့သူလားတဟီဟီညီးတွားတန်လို့အတန်ပြုတ်ပြီးတော့လူနှစ်ယောက်ကြားကနေလှမ်းသွားနေတော့အမှတ်တမဲ့တွေ့မြင်ရသူတွေအဖို့ဟာအဖျားတက်လို့ပိတ်ဖြူဆောင်ကြီးခြုံထားတဲ့လူမမနှစ်ယောက်ကိုတွဲခေါ်လာခြင်းပဲလို့ထင်ကြမိဖြစ်ပါတယ်လူမမမဟုတ်ပဲရုပ်ပြက်ဆင်းပြက်အစိ
င်ပေမဲ့လည်းလမ်းခရီးကတောခွေးတွေစီးဦးခြင်းနဲ့တစ်ပင်ထက်ကအိတ်ဆက်နေတဲ့ကြီးငှက်များလမ်းဖြန့်ပြိုကျခြင်းကအလွန်အမင်းကြောက်စရာကြီးဖြစ်နေပါတယ်။ဥတုဖြူနဲ့ဟန်တင့်ဟာအလောင်းကြီးဥတီသွားရာကိုလိုက်၍ဖေးမကြပြီးတစ်ခါခါလဲလူသွားလမ်းကိုလိုက်မိပြီးတော့တစ်ခါခါလဲအလောင်းကြီးတိုးတဲ့တောချုံပိတ်ပေါင်းတို့ကိုဖြတ်နှင်းကြရပါတယ်။ဒီလိုနဲ့ထွက်လာတဲ့ခရီးကိုတွက်ကြည့်မယ်ဆိုရင်မူလထွက်လာရာတင်းချိုင်းကုန်းကနေတမိုင်ခွဲနီနီခရီးပေါက်လာကြောင်းသိရပါတယ်။ဒီလိုနဲ့အလောင်းကောင်ကြီးလဲတစ်ချက်ပြီးတစ်ချက်လှမ်းသွားမြဲသွားနေတော့၁၀နာရီလောက်ရှိတဲ့အခါမှာဝေယုံတော်တစ်ဖက်ကိုထွက်ပြီးလာတာတဲ့မြေကြီးမြက်ခင်းကလေးတစ်ခုပေါ်ကိုရောက်လာကြပြန်ပါတယ်။၎င်းမြက်ခင်းကလေးရဲ့တစ်ဖက်နိုင်တော့တမန်းမြက်ဖုတ်ကြီးများရှင်မွေးနွမ်းမင်များကျူပင်ကိုင်းပင်ရှည်ကြီးများကိုတွေ့မြင်ရခြင်းအပြင်ချောင်းတော်၎င်းအိုင်တော်၎င်းရေအမြဲရှိရာရေဆက်တစ်ခုခုဖြစ်ကြောင်းသိနိုင်ပါတယ်။အလောင်းကြီးလည်းမြေကြီးကွက်လက်ကလေးအလေတက်တဲ့ကိုရောက်တော့ရှေ့ကိုဆက်မသွားတော့ဘဲရက်နေတဲ့အတွက်ဥတုပ်ဖြူကမင်းကတောကောင်နဲ့တွေ့တာဒီနေရာလား။ထို့သို့မေးလိုက်ပါတယ်။အလောင်းကြီးကလည်းခေါင်းတစ်ချက်ညှိတ်ပါတယ်။ဥတုပ်ဖြူကဝမ်းသာအားရနေပဲကဲဒါဖြင့်အလုပ်လုပ်ကြစို့မင်းဒီနေရာမှာငုတ်တုတ်ထိုင်နေတောကောင်မလာလာအောင်လက်ခံပေါင်းတစ်ဖြောင်းမြောက်ခတ်ပြီးလာလာမြင်လေးဘက်ထောက်ပြီးအနံ့ခံပြီးရင်တစ်ချက်တည်းလဲမျိုးကိုတအားကုန်ညှက်တိုက်ရမယ်ဘလောက်ယုံယုံမလွတ်နဲ့ဒီအကောင်ဟာမင်းကိုတည်အောင်ကြိုက်တက်ခဲ့တဲ့အကောင်အဲ့ဒါကိုမင်းကအညှိုးတီးထားဒီလိုပြောတာကိုအလောင်းကြီးကလည်းဆရာအမိန့်ကိုခေါင်းညှိမ့်ပြီးတာဝန်ခံပါတယ်ဆရာဥတုပ်ဖြူလည်းအနီးကတမန်းမြတ်တွေကိုနှုတ်ယူပြီးအသင်ပါလာတဲ့လွယ်အိတ်ထဲကတောဆောင်နဲ့ပတ်သက်ထားတဲ့ရှမ်ပန်းဒေဆာအဟောင်းတစ်ခုနဲ့အလောင်းကြီးရဲ့ဦးခေါင်းနှစ်ဖက်ကိုနှစ်ဖက်မိတ်ချပြီးနတ်စိမ့်ပေါင်းပေါင်းမိပါတယ်။ခေါင်းရမ်းပန်းနဲ့တမန်းမြတ်တွေကိုလည်းတစ်ဖက်တစ်ချက်မှာဇောက်ထိုးဆိုင်ပြီးပန်မိပါတယ်။ဒီနောက်မှာတနက်ခါနဲ့နနွင်းကိုရောဖြော်ထားတဲ့အရည်တွေကိုအလောင်းကြီးရဲ့မျက်နှာနဲ့တကွာခန္ဓာကိုယ်တွေးရဲရဲကြနေတဲ့တစ်ခုလုံးကိုတမန်းမြတ်နဲ့ဆွ၍ပတ်ဖြန်းပေးပါတယ်။ဒီနောက်မှာမနီးမွေးမှလည်းအင်းကွက်တွေတန်းပြန်အဆောင်တွေအမျိုးမျိုးကိုမန်းမှုတ်ပြင်ဆင်ပြီးဆရာဥတုပ်ဖြူကိုယ်တိုင်လည်းအင်ကြီးတုံးလုံးကရောင်းမြောက်အောင်ကြိုက်ပါလေအလောင်းကြီးနေတိုင်းပဲရှန်ထေဆကြီးကိုကောင်းစီပြီးတော့တစ်ဖက်တစ်ချက်တမန်းမြက်ခေါင်းရမ်းပန်းအပြင်တပြည်ပန်းတစ်မျိုးကိုပါဇောက်ထိုးထိုးပြီးတော့နနည်းရီတနခါးကြီးများကိုအကြကြအတန်တန်တကူလုံးနှက်အောင်တမန်းမြက်နဲ့လိမ့်ကြံချဲ့လဲပါလေပြီးတဲ့နောက်တော့အလောင်းကြီးရဲ့အနောက်တဲကနေပြီးဟန်တင့်နဲ့ဆန်မြင့်တို့ကိုတော့အနည်းရှိဝါယုံချုံကလေးတစ်ခုအတွင်းကိုဝင်ရောက်ပုံအောင်နေစီပါတယ်ဥတုပ်ဖြူဟာလက်တစ်ဖက်ကဈေးစီရင်ထားတဲ့တဇူဟာနောက်လက်တစ်ဖက်ကတော့ဈေးသားကိုကင်ပြီးငိန်သက်စွာထိုင်နေတဲ့အလောင်းကောင်ကြီးအနောက်မှာလေးဘက်ထောက်ကြားမှန်သွင်းဟန်နဲ့စောင့်ဆိုင်နေပါတယ်လာရောင်ကလေးကလည်းမိုးတိမ်ကြမှာကြည်လင်လျက်ရှိပြီးတောတခွင်ဟာလည်းအတော်ပင်တိတ်ဆိတ်ငိန်သက်လျက်ရှိနေပါတယ်ဥတုပ်ဖြူရဲ့တီးတိုးတိုက်တွန်းချက်အရာအလောင်းကောင်ကြီးကမကြာခဏပဲလက်မောင်းခတ်လိုက်တဲ့အခါတောကြီးတစ်ခုလုံးဟိမ့်သွားမလို့ရှိပါတယ်အဲ့ဒီအတွင်းမှာအဝေးကကြားဟင်းတန်ကြီးတစ်ချက်ကြားလိုက်ရတော့ဥတုပ်ဖြူဟာအတော်ပဲအားတက်လာပါတယ်။အလောင်းကောင်ကြီးကလည်းခဏခဏလက်ခမောင်းခတ်တံပေးလျက်ရှိပြီးတစ်ချက်တစ်ချက်ဟင်းလိုက်တဲ့ကြားဟင်းတန်ကြီးဟာလည်းတဖြည်းဖြည်းတောဆက်နဲ့နီးတထန်နီးလာတယ်လို့ထင်ရပါတယ်။ဒီလိုနဲ့ပဲခဏကြာတော့ကိုင်းမင်းနေတရှဲရှဲလှုပ်တံကြားရပြီးကိုးတောင်မြကြီးတဲ့ကြားကြီးတစ်ကောင်ဟာ
ကိုင်းတော်ဇက်ကနေမဲမဲကြီးပေါ်လာပါတယ်။မျက်လုံးကြီးနှလုံးကတော့မိခဲ့တည်းများရဲရဲတောက်နေပြီးမတုံမလှုပ်တွေ့တွေ့ကြီးလှုပ်၍စိုက်ကြည့်နေပါတယ်။အလောင်းကောင်ကြီးဟာထိုင်ရာကနေကြားကဲ့သို့လေးဘက်ထောက်ကြီးပြောင်းလိုက်ပါတယ်။အလောင်းကောင်ကြီးနဲ့အတူဆရာဦးထုတ်ဖြူကလည်းရှေ့နောက်လေးဘက်တွားထောက်ပြီးကိုင်းတော်ဇက်ကကြားကြီးဟာလည်းဝင်းဝင်းတောက်တဲ့မျက်လုံးကြီးနဲ့အရှိကိုတိုးလာပါတယ်။အနီးကိုရောက်တဲ့အခါမှာမိမိကိုကိုက်သက်စားလိုက်တဲ့အလောင်းဟုတ်မဟုတ်အနံ့ခံမယ်ဆိုပြီးနှာခေါင်းနဲ့ထိ၍နမ်းကြည့်ပါတယ်။ဒီလိုနှာခေါင်းနဲ့ထိတာနဲ့တပြိုင်တည်းပဲအလောင်းကောင်ကြီးကလက်နှစ်ဖက်နဲ့လှင်မြန်သွက်လက်စွာကြားရဲ့လက်ပင်ကိုတအားနေမီညှစ်ထားပါတော့တယ်။ကြားကြီးဟာရုပ်ခနဲ့လန့်ပြီးတော့တဝူးဝူးတဝါဝါအော်ဟစ်လျက်နဲ့အလံတကြားခုံပေါက်ရုံးကန်ပါတယ်။ဒါပေမဲ့လည်းဆရာအာနာမြဲဆွဲနေပြီးအလားပဲရန်ညိုးကြည့်ထားတဲ့အလောင်းကောင်ကြီးရဲ့လက်ကနေမလွတ်ပဲဆွဲမြဲစွာညှစ်မြဲညှစ်ထားတဲ့အတွက်ကြာကြီးဟာရုံးကန်ဖုံပေါက်ယုံမကရှေ့နောက်ကျွန်းရှိသလောက်အစွမ်းကုန်ယုံမိမယ်လေအလောင်းကြီးကလက်ကမလှုပ်ပဲကြာကြီးခုံရကိုအလောင်းကြီးကသာမြောက်ရီမြောက်ရီပါနေပါတယ်တရောလုံးဟာတဝုံဝုံစူညံပွက်လို့ရိုက်သွားပါတယ်ဒီလိုနဲ့နောက်တစ်ချိန်မှာကြာကြီးကနောက်ကျွန်းပြန်သွားပြီးမြေပေါ်အကျမှာတော့အလောင်းကောင်ကြီးကအပေါ်ကစီးလျက်ဖြစ်နေတာမို့ကြာကြီးလည်းမလှုပ်နိုင်သလိုဖြစ်စင်မှာဥတုပ်ဖြိုးလေလေးဘက်ထောက်ကြီးနဲ့ပဲလွှားကနေခုံပြီးတော့သူ့ရဲ့လက်မှာကင်ထားတဲ့ဆေးစီရင်ထားတဲ့တဇူးဝါကြီးကိုကြားရဲ့ရင်ညွန့်ကိုတအားထိုးဆိုင်ပါတယ်။ဆန့်ငင်ဆန့်ငင်နဲ့ကြားကြီးဟာငြိမ်ကျသွားပြီးတာနဲ့တပြိုင်နက်ပဲထက်လှစွာတဲ့စေးသားနဲ့ကြားရဲ့နှလုံးသားကိုခွဲထုတ်ယူလိုက်ပြီးတော့သွေးဆက်လက်ဖြစ်နေတဲ့ကြားရဲ့နှလုံးသားတစ်ခုလုံးကိုအလောတကြီးပဲငြိမ်ချက်စွာဥတုပ်ဖြူကဝါးဆလိုက်ပါတယ်။ဒီနောက်မှာတော့အောင်မီအောင်မီလို့ဩပြီးကြားရဲ့ကြီးကိုလည်းအလောင်းကောင်ကြီးရဲ့အကူအညီနဲ့ဆုပ်ခွာယူလိုက်ပါတယ်။ရေကုန်ခွာထားတဲ့ကြားတိကောင်ကြီးကိုတော့အလောင်းကောင်ကြီးကိုစားစီတော့ဆိုပြီးအပိုင်စားပေးသနာလိုက်ပြီးတဲ့အခါဥတုပ်ဖြူဟာကြားရည်ကြီးကိုခြုံလျက်လေထဲမှာနောက်ကျွန်းတစ်ပတ်ပြစ်လိုက်ပါတယ်ဒီလိုနောက်ကျွန်းပြစ်လိုက်တာနဲ့ပဲတစ်ဖက်ကိုပြန်အကြမှာဥတုပ်ဖြူမဟုတ်တော့ပဲတောရဲကတကယ်ကြားအစစ်ကြီးတကောင်ဖြစ်နေပါတယ်ဒါကိုအကွယ်ကနေချောင်းကြည့်နေတယ်ဟန်တင့်အောင်မှရုတ်တရက်လန့်သွားမိပါတယ်အလောင်းကောင်ကြီးကတော့ဘသူ့ကိုမှဂရုမစိုက်ပဲကြားတိကြီးကိုသာအပတရကိုက်ဝါစားတော့လျက်ရှိပါတယ်နောက်ကျွန်းနဲ့ကြလာတဲ့ကြားကြီးဟာအတော်ကျဉ်တဲ့ဟန်လက္ခဏာနဲ့ရှေကျွန်းတစ်ပတ်ပြန်ပြစ်လိုက်တော့တစ်ဖက်ကိုပြန်အကြမှာလူပဂတိဥတုပ်ဖြူအဖြစ်နဲ့ပြန်ကြလာပါတယ်။ဒီအခါမှပဲဟန်တင့်လည်းများစွာဝမ်းသာအားရဖြစ်ရပါတယ်။ဆံမြင့်ကတော့စကားပင်မပြောနိုင်ပဲထိတ်လန့်ွယ်အမျိုးမျိုးကိုတွေ့မြင်ရတဲ့အတွက်တုံလှုပ်ပြီးမျက်လုံးကြီးအကြောင်းသားနဲ့ကြည့်နေပါတယ်။ဥတုပ်ဖြူကတော့ခြေနဲ့အားရစွာနဲ့ပဲအောင်မီအောင်မီအောင်မီလို့သုံးခွန်းဆင့်អော်ပြီးပုန်းကွယ်နေတဲ့တပည့်တွေကို"ဟေးတပည့်တို့ထွက်လာခဲ့ကြ"ကိစ္စပြီးပြီအောင်ပြီကဒီလိုအားရစွာခေါ်တော့ဟန်တင့်နဲ့ဆံမြင့်တို့လည်းအထဲကနေထွက်လာကြပါတယ်ဆရာဥတုပ်ဖြူလည်းသွေးဆက်ဆက်နဲ့ကြားရည်ကြီးကိုထွေးလုံးကင်ပြီးတော့လက်ဖွားပေါ်မှာတင်လို့အထက်မြောက်ပြီးဂါတာတွေတီးတိုးရွတ်ဆိုရင်းနဲ့လက်နှစ်ဖက်ကိုလုံးနေပါတယ်ဒီလိုလုံးနေရင်းနဲ့ကြားရည်ကြီးဟာတဖြည်းဖြည်းကြီးရာကနေငယ်သွားပြီးတော့လက်ဝါးပေါ်မှာတင်ပြီးလောင်စလုံးလုံးတို့လုံးနေရာကနေနောက်ဆုံးမှာတော့ရွေးစင်းငယ်တမျှတင်းငယ်သွားပါတယ်ဒီအခါမှဥတုပ်ဖြူလည်းထိုကြားရည်လုံးကလေးကိုပါဇက်ထဲထည့်ပြီးရုတ်တရက်မျိုးချလိုက်ပါတယ်။ဒီနောက်တော့တင်းစရာကောက်စရာတွေကိုတင်းစီပြီးတော့ဆေးအိတ်အတွင်းကိုထည့်ပြီးတဲ့အခါမှာဥတုပ်ဖြူကဟန်တင့်နဲ့ဆံမြင့်ကိုပြောပါတယ်။ကဲငါတပည့်မောင်ဟန်တင်ဆရာဆေးအိတ်ကိုမင်းအပိုင်ယူပြီးတော့ဆရာကဆေးအိတ်ဆောင်မှုမလုပ်တော့ဘူး။ဒီလိုပြောပြီးဟန်တင့်လက်သို့ဆေးအိတ်ကြီးကိုကမ်းပေးပါတယ်။ဟန်တင့်ကလည်းဝမ်းမြောက်ဝမ်းသာစွာပဲလှမ်းယူပါတယ်။အလောင်းကောင်ကြီးလည်းကြားသေးကြီးကိုဝါအောင်စားခဲ့ပြီးအယိုးကြီးကြံမှထလာပါတော့တယ်။ဆရာဥတုပ်ဖြူကအလောင်းကောင်ကြီးစီကနေရှန်ထဲကောင်းပေါင်းများကိုဖြုတ်ယူထားလိုက်ပြီးတဲ့နောက်ကောင်းရမ်းမန်းတပွင့်နေတာနားမှာပန်ပြီးပါတယ်ဒီနောက်အလောင်းကောင်ကြီးကိုဥတုပ်ဖြူကပြောပါတယ်ကဲငါတပည့်ကြီးကိစ္စလည်းပြီးပြီတင်းကျိုင်းအရောက်မင်းကိုခန္ဓာကြီးကိုမင်းပြန်တည်သွားတင်းကျိုင်းကိုကိုခန္ဓာကြီးပြန်ပို့ပြီးမှပဲမင်းသွားလို့ရအရက်ကိုသွားတော့ဒီလိုပြောပြီးအခွင့်ပေးလိုက်တော့အလောင်းကောင်ကြီးဟာတစ်ဖက်ကိုမျက်နှာမူပြီးလာလန်းအတိုင်းတလှုပ်လှုပ်ပြန်သွားပါတယ်ဥတုပ်ဖြူလည်းဟန်တင့်ရဲ့ပခုံးကိုပုတ်ပြီးကဲငါတပည့်ကိုလည်းဆရာပညာကုံပြီးခဲ့ရမယ်ဆံမြင့်ကတော့အခုတလောတည့်ပြီးစိတ်မချရသေးဘူးမင်းကြီးဆံမြင့်ကိုတော့မင်းမဲတင့်တော်မဲထင်တဲ့အချိန်ရောက်မှတဆင့်ပညာပေးလိုက်တော့အခုတော့မင်းကိုပဲဆရာပညာလွှဲခဲ့မယ်ဟုတ်ပြီလားဒီလိုပြောပြီးဆရာဥတုပ်ဖြူကလာရောက်အောင်မှကောင်းကင်ကိုမော့ပြီးလက်နှစ်ဖက်ကိုအထက်ကိုမြှောက်ပါတယ်တစုံတစ်ခုသောဂါထာမဏ္ဍန်တွေကိုတီးတိုးရွတ်ဆိုလျက်ရှိပြီးတခဏအကြာမှာတော့အထက်ကိုမြောက်ထားတဲ့လက်ဖွားနှစ်ဖက်ပေါ်မှာမိကိုများတလူလူနဲ့ဥတက်လာပါတယ်ဒီလိုနဲ့မကြခင်တဖန်ပြန်ပြီးမိကိုလုံးတွေပျောက်ကွယ်သွားတဲ့အခါတော့ရွှေရောင်တစ်ဖိတ်ဖိတ်ဝင်းလက်နေတဲ့
ရွှေရောင်ဘူးဒီငယ်လေးတစ်လုံးကိုတွေ့မြင်ကြရပါတယ်။ဥတုဖြိုးလေအဆိုပါဘူးဒီနုကလေးအတွင်ကိုလက်တစ်ဖက်ကမိမိပါဇက်ထဲကထွက်သည်မဝင်းဝင်းလက်လက်အခိုးအမြင့်တွေကိုတင်းယူပြီးထဲသွင်းပေးလျက်ရှိပါတယ်။အတန်ကြာမြဒီလိုပြုလုပ်နေပြီးတဖန်ထိုဘူးဒီကလေးကိုလက်ဝါးပေါ်မှာတင်လို့ပုတ်ချိန်နေပြန်လား။ဘူးဒီကလေးဟာတဖြည်းဖြည်းရွေးစည်းငယ်ပမာဖြစ်သွားရပါတယ်။ဒီနောက်ဟန်တင်းကိုရှေ့သို့ခေါ်ယူပြီးသူ့ရဲ့အရှိမဒူးထောက်ထိုင်စေပါတယ်။ပါဇက်ဟာလီပြီးရင်ဆရာပညာကိုတပည့်အားအကျွင့်မဲ့ပေးတော်မူပါလို့ပြော။သုံးချိန်တိတိပြော။ဒီလိုပြောပြီးတော့ဥတုဖြူကအတက်ပညာနဲ့ချုံ၍ထားတဲ့ဘူးကလေးကိုလက်ဝဲလက်ဖြင့်ကင်မြှောက်ပါတယ်။ဥတုဖြူပြောခိုင်းတဲ့အတိုင်းဟန်တင်းကပြောပြီးတဲ့အခါတော့ကဲငါတပည့်ကိုကြားအတက်ပညာကိုခြံလှမ်းပြီးဆရာပညာအားလုံးမကြံလွှဲအပ်လိုက်ပြီးကောင်းစွာခံယူလော။ဒီလိုဆိုပြီးဘူးကလေးကိုဟန်တင်းရဲ့ပါဇက်ထဲပြစ်သွင်းပေးလိုက်ပါတယ်။ဟန်တင်းလည်းမျက်စိမှိတ်ပြီးညှို့ချလိုက်ပါတယ်။ကဲငါတပည့်ပညာဆောင်ရပြီ။သွားလို့ရသွားတော့။ဒီလိုပြောတော့ဟန်တင်းက"အိုးဆရာရဲ့ကျွန်တော်တို့ကြီးပြန်လွတ်တော့မလို့လားဆရာ။ဆရာကရောဘယ်သွားမှလဲ။"ဆရာကငါတပည့်များနဲ့ဒီအချိန်ရစပြီးခွဲအောင်မယ်။ဆရာပညာကဖြန်လန်းကလိုက်ထားတော့ဒီနယ်ကိုသွားပြီးဟိုကလူများနဲ့ဘသူထက်မြက်တယ်ဆိုတာနှီးနှောကြည့်အောင်မယ်။ပင်နှစ်ပင်လာကြမယ်ဆိုတာလေမပြောနိုင်သေးဘူးဒီတော့တနည်းနည်းတော့ပြန်တွေးကြရအောင်ပါဆရာမရှိပေမဲ့မင်းကိုပညာဆောင်အမွေပေးခဲ့တာပဲဝမ်းနဲ့မနေပါနဲ့ဒီလိုပြောတဲ့အတွက်ကြောင့်ဟန်တင်းတို့ညီကိုနှစ်ယောက်ဟာနောက်ဆုံးတော့လေဆရာအားကြောခဲ့ကြပြီးသူတို့ရဲ့ရထာနေကိုပြန်ခဲ့ကြရပါတယ်ဟန်တင်းဟာဆရာထံကပညာကုံရလိုက်တာမို့ဝမ်းမြောက်ဝမ်းသာတာကတမျိုးဆရာနဲ့မမျှော်လင့်ပဲရုတ်တရက်ခွဲခဲ့ရတဲ့အတွက်ဝမ်းနဲ့ရတာကတဖုံတိပုတ်ပင်ရွာမှာမိမိတို့ကိုအရှက်တကွဲဖြစ်အောင်ရန်ရှာတဲ့ပညာသေးကိုပညာနုစင်ကရှုံးခဲ့ရတာတွေကိုထွက်ရတဲ့ဒေါသကတမျိုးနဲ့စိတ်ခံစားချက်တွေစုံပြီးစိတ်အားတက်ကြွနေပေမဲ့လည်းဆံမြင့်ကတော့မျက်တောင်မခတ်တော့မျက်လုံးကြီးကြောင်တောင်ဖြစ်တာစကားမပြောဘဲတဆိုင်ဆိုင်နဲ့လိုက်လာခဲ့ပါတယ်ဒီလိုနဲ့အိမ်ကိုရောက်တဲ့အခါတရက်ကနှစ်ရက်ဆိုသလိုနေ့ရက်တွေကူးလာပြီးဆံမြင့်ဟာဘာလို့လို့နဲ့အတော်အရေးကြီးလာကြောင်သိရပါတယ်စကားလည်းမပြောငုတ်တုတ်ကြီးထိုင်ပြီးငိုင်မိငိုင်ရငိုင်ကြည့်လျက်မျက်တောင်လေးမခတ်လုံးဝိုင်းနဲ့မျက်လုံးကြီးနဲ့ကြည့်နေတတ်တာကိုဟန်တင်းတွေ့ရတဲ့အခါတော့စိုးရိမ်စွာနဲ့အမျိုးမျိုးမေးမြန်းစုံစမ်းပါတယ်ဒီလိုမေးမြန်းစုံစမ်းနိုင်လေငါဘာမှမဖြစ်ပါဘူးစိတ်ထဲမှာအလိုလိုနေရင်နောက်ကြည့်ရှုပ်ထွေးနေတာတခုပါပဲဆံမြင့်ကထိုးထိုးပြန်ဖြေတတ်ပါတယ်ပြီးရင်တော့အထက်ပါအတိုင်းပဲနေမြဲတတ်နေနေပါတယ်စက်ရုပ်ကြီးပမာထိုင်ဆိုထိုင်ထဆိုထအိတ်ဆိုလင်းလဲမျက်လုံးကြောင်တောင်ကြီးနဲ့တဏီကုံလှဲအိတ်နေတတ်ပြီးစားဆိုရင်လည်းမကုန်မချင်းသာထိုင်၍စားနေတတ်တဲ့အတွက်ဟန်တင်းတယောက်တော့သူ့ညီအတွက်အခုမှအခက်ကြုံရပါတော့လေ။တစုံတယောက်သောပညာသေးရဲ့လက်ချက်လုံးလား။ယခင်ကတိပုတ်ပင်ရွာကလှုပ်လိုက်တဲ့လက်ချက်အငုတ်ဆကလေးများ။ဓာရီလားလို့အမျိုးမျိုးတွင်တော်စဉ်းစားပြီးတော့သူ့တက်တဲ့မြပညာနဲ့စုံစမ်းစစ်ဆေးပေမဲ့လည်းဘလို့မှတဲလွန်စားမရနိုင်ပဲဖြစ်နေပါတယ်။မိမိထက်ပညာသာမယ်လို့ထင်တဲ့ပညာသေးအချင်းချင်းများကိုစုံစမ်းစစ်ဆေးစေပေမဲ့လည်း၎င်းပညာသေးတို့ကဆံမြင့်အတွက်ကိုစုံစမ်းချက်မရနိုင်ပဲဖြစ်နေပါတယ်။ဒါကြောင့်လည်းအထူးစိုးရိမ်မိပြီးတော့သွေးယိုသားယိုယောဂများဖြစ်နေသလားလို့တနည်းတွေးပြန်ပါတယ်။မြန်မာဆေးဆရာအင်္ဂလိပ်ဆေးဆရာဝန်များကိုလည်းစုံလင်အောင်ပြသကြည့်တော့လေဘာယောဂါမှစုံစမ်းမရပဲအချီးနှီးဖြစ်ပါတယ်။အင်္ဂလိပ်ဆေးဆရာဝန်တယောက်ကတော့ဒီလူဘာယောဂါမှမရှိဘူး။ဒါပေမဲ့သူ့ရဲ့နှလုံးကအများကြီးခြောက်ခံပြီးအားနည်းလာတာတွေ့ရတယ်။ဒီတော့နှလုံးသွေးအားတိုးစေမယ့်ဆေးတွေကြွေးပါ။ဒီပြောစကားအရာတင့်တယ်လို့ပြီးတဲ့ဆေးတွေကိုစားစီပေးမယ်လေဆံမြင့်ဟာအနေငယ်မျှမထူးခြားပဲဖြစ်နေပါတယ်။ဒါကြောင့်မို့ဟန်တင့်လည်းဆံမြင့်အတွက်စိတ်မကောင်းလျက်နဲ့ပဲစောင့်ရှောက်ကူးမလာခဲ့ရ။အခြေအနေမထူးခြားတဲ့ဆံမြင့်ဟာကျိုးကိုမြင်ရင်စိတ်အားထက်သန်စွာစူးစူးဆဆိုင်ကြည့်နေတတ်ပါတယ်။တခါတရံလည်းအိမ်မှာအဝတ်လှမ်းထားတဲ့ကျိုးရန်တွေကိုဖြတ်ယူပြီးအလွန်တရာချစ်ခင်မြန်လူဟန်နဲ့ကျိုးဝီကျိုးထုံးများကိုပါးနဲ့အပ်လိုက်ရင်းနဲ့ကတ်လိုက်ပြုတ်နေတတ်ပါတယ်။တခါတရံမှာသူ့အရှိကနေတစုံတစ်ယောက်ကကျိုးဝီကျိုးထုံးတွေကင်သွားတာကိုမြင်ရင်လည်းငါကြိုပီငါကြိုပီဆိုပြီးအတင်းလိုက်လူတက်ပါတယ်တခါတခါလူလေးရင်တော့တစ်ဖာတမိုက်ခန့်များရှိတဲ့ကျိုးစာကလေးကိုကင်ပြီးတီတိုတီတိုနဲ့ဘာပြောနေမှန်းမသိအောင်တွတ်တွတ်ပြောရနေတက်ပါတယ်ဒါကိုသတိထားမိတဲ့ဟန်တင်းကတခါတရံချောင်းပြီးနားထောင်တဲ့အခါတော့တကယ်ချင်းမင်းငါ့ကိုဘာဖြစ်လို့လာမခေါ်တာလဲငါပြင်းပြီကွာလာရမှဖြစ်ရင်မြန်လာချင်းတယ်ထို့ကဲ့သို့အတိတ်ပင်မရှိတဲ့ဇကားမျိုးတွေပြောတာကိုပဲကြားရပါတယ်ဟန်တင်းဟာစဉ်းစားမရအောင်ဖြစ်လာပြီးတော့ဆံမြင့်တယောက်ကျိုးကိုစုံရင်မဲ့ရရှိနေတဲ့အတွက်စိတ်မချနိုင်တာမို့အိမ်မှာကျိုးကြီးငယ်မှန်သမျှတစ်ခုမှမထားဘဲခဲခဲရင်ရင်တင်ထားပါတယ်ဆရာအမျိုးမျိုးနဲ့လည်းကြိုးစားပြီးစုံစမ်းနေကြတော့
နောက်ဆုံးမှာတယောက်စကားတယောက်နာနဲ့ဟန်တင်းကအောင်လန်းဘက်ကလဝဲကိုင်းလူပင်ဖြစ်ပေမဲ့ညီအကိုချစ်လာတဲ့တန်ရုံးစင်ကြောင့်အထက်လန်းလက်ရကိုင်းဖြစ်တဲ့ကျွန်တော်တို့ဂျေဆုရှင်ဆရာကြီးရှိရာအရက်ကိုရောက်လာပါတယ်ပြီးတော့သူကညီဖြစ်သူဆမ်မြင့်ရဲ့ထူးခြားခက်ခဲတဲ့ဝေဒနာကိုချမ်းသာအောင်ကယ်ဆယ်တော်မူပါလို့တောင်းပန်တူလျူရှေခူးအတနာခံပါတယ်ဂျေဆုရှင်ဆရာကြီးကလည်းအဖြစ်ပြက်အလုံးစုံကိုမေးမြန်းတဲ့အခါဆမ်မြင့်ဟာအစကတော့ဟန်တင်းလိုပဲရဲရင်ထက်မြက်တဲ့အောင်လန်းပညာသည်တဦးဖြစ်ကြောင်းနောက်တော့လည်းအကြောင်းမသိအမိမတက်နိုင်အောင်ကြောက်တက်အားငယ်လာတတ်ပုံနဲ့ယခုဖော်ပြခဲ့တဲ့အထုပ်ပတ်တိအစုံကိုကြားသိရပြီးဆံမြင့်ကိုစုံစမ်းတဲ့အခါမှာလဲအထက်ပါအဖြစ်ပြက်တွေကိုမိမိဘယ်ကဲ့သို့ကြောက်လန့်ခြင်းကိုအရင်ထားပြီးပြောကြားဖို့ရတဲ့အတွက်ဆရာကြီးကလိုအပ်သလောက်သိရှိရပါတယ်ဒီလိုနဲ့ဆရာကြီးဟာဤအမျိုးမျိုးနဲ့ဆံမြင့်ကိုစုံစမ်းလေတော့ပယောဂဆွဲလည်းမရှိသွေးရူသားရူဝေဒနာလည်းမရှိပဂရိလူကောင်းမင်ဖြစ်ကြောင်းသိရပါတယ်၎င်းရဲ့စိတ်အာရုံတွေဟာတစုံတစ်ခုကိုထူးခြားစွာစိတ်ဝင်စားနေလောက်ကြောင်းပဲဟန်တင်းကိုပြောပြီးတော့ပြန်လွှတ်လိုက်ရပါတယ်ဒီလိုနဲ့နောက်တနေ့မှာတော့ဟန်တင်းဟာကြပြားကြရပြေးလာပြီးဆရာလေးရဲ့ကျွန်တော်ညီလေးတော့ကိစ္စတုံးချဖို့ဆရာလေးရဲ့ဒီလိုမျက်ရည်လဲလဲနဲ့လာပြောတဲ့အတွက်ဆရာကြီးနဲ့အတူကျွန်တော်လည်းလိုက်ကြည့်တဲ့အခါ၎င်းတို့တဲခူတဲ့ဇရက်အနီးရှိမကြီးပင်မှာတွဲလဲကြီးကျိုးဆွဲချတည်ဆုံးနေတဲ့ဆံမြင့်ကိုတွေ့ရပါတယ်ကျွန်တော်လည်းအနီးကိုတိုး၍စုံစမ်းကြည့်တော့ဆံမြင့်ဇွဲကျိုးချတည်ရတဲ့ကျိုးကလေးဟာအလွန်တရာသေးငယ်ပြီးအဆက်အထုံးများစွာရှိတဲ့ဆွေးမြင်နေတဲ့ဂုံဒီကျိုးကလေးမျိုးဖြစ်ပါတယ်။ဒီကျိုးဟာဆံမြင့်ရဲ့ခန္ဓာကိုယ်အလေးချိန်ကူတော့ခံနိုင်ရည်မရှိတဲ့ကျိုးဖြစ်ပါတယ်။ဒါပေမဲ့လည်းတေပြင့်အောင်တေးရတာကိုကြည့်တော့လေသူ့အဖို့ပါလာတဲ့ကံကြောင့်ဒီလောက်လွယ်လွယ်လေးနဲ့တေးရကြောင်းကိုကျွန်တော်တွေးမိပါတယ်။ဟန်တင်းကလည်းမျက်ရည်တလဲလဲနဲ့သူ့ကျိုးတွေမြင်ရင်အိမ်တွေပြက်လွန်လို့ကျိုးမှန်ရင်အမတန်သိမ့်ဆဲထားတာပါဆရာရဲ့။အခုမှကြံကြံပန်ပန်ဟောဒီဇရက်ပေါ်ကဂုံနေအိတ်ဆုပ်ကဂုံနေအိတ်ကျိုးလေးတွေကိုဆွဲနှုတ်ပြီးရှီအောင်လို့တစ်ခုနဲ့တစ်ခုအလစ်မှာဆက်ထားတာလင်းအားကြီးကျွန်တော်အိပ်ပျော်နေတော့ကိစ္စတုံးလိုက်တာပါပဲဒီလိုပြောပြတဲ့အခါတော့ဂျေဆုရှင်ဆရာကြီးလဲဒီဟာဘုသူ့ဘယောကအမှမပါဘူးကွယ်သူ့ဝိပါကနဲ့သူဖြစ်ရတာအဖန်905ကပါအဆက်ပါလာတဲ့ဝတ်မျိုးနဲ့တူရဲ့ဒါပေမဲ့လည်းသူ့ခြေနဲ့မြေနဲ့ကထိနေတဲ့အတွက်အဖန်900ဆေးလူပါပြီကံကောင်းရင်လည်းဒီဟာနောက်ဆုံးဘဝပဲဖြစ်ခြင်းဖြစ်မှာပါအေးဒါကြောင့်ကိုအသက်ကိုကိုတက်တည်တဲ့သူတွေဟာအင်မတန်ကိုကြောက်เสียရကောင်းတယ်ဘဝအဆက်ဆက်ပါပြီးဒီနေ့အတိုင်းအဖန်900ခံရတကွယ်ဘယ်လောက်စိတ်ချမ်းသာကိုချမ်းသာနေရပေမဲ့ကြံဖန်စိတ်ညစ်ပြီးအလိုလိုတည်ခြင်းနဲ့အာတီတာကတိုက်တွန်းနေတာပဲကဲကဲတင်းကြိုပြီးကောင်းမှုကုသိုလ်လေးပြုလို့အမျှအတန်းဝေလိုက်ပါကွယ်ထိုကဲ့သို့ဆရာကြီးကအမိန့်ရှိပြီးပြန်လာခဲ့ပေမဲ့ဟန်တင်းကတော့အောင်လန်းလက်ဝဲသမားဖြစ်တဲ့အတွက်ကောင်းမှုကုသိုလ်ကိုပြုမယ်လို့ကျွန်တော်ကမထင်မိပါဘူးဆံမြင့်ဟာလည်းအခုနားကနေတဖွာမှခွာပြီးနေခြင်းသူမဟုတ်တဲ့အတွက်အစိမ့်တည်တစီတည်းရဲ့ဘဝမှာပဲညီအကိုစိုးတိုင်ပင်ကောင်းတိုင်ပင်ပြုပြီးနေကြလိမ့်မယ်လို့တွေးထင်မိပါတော့တယ်နောက်ထပ်ဇလန်းလေးတစ်ပုဒ်ဖြစ်တဲ့အာလာဝကမောလို့အမည်ရတဲ့ဇလန်းလေးကိုတင်ဆက်ပေးသွားပါမယ်အားလုံးပဲနားဆင်ခံစားကြကြပါအောင်နော်ဖိုးဦးဟာဂါဒါစာရွက်ကိုအန်ကြီးဝင်လာတာတွေ့တာနဲ့ပဲခေါင်းအုံးအောက်ကိုကြပြကြရဟွက်လိုက်ပါတယ်ဒါကိုမြင်သွားတဲ့အန်ကြီးကအောင်မဟိကောင်ဒီလိုလုပ်လို့ဘယ်ရမလဲမဖွက်ပါနဲ့ကွပြပြဘယ်ရစားလဲမင်းကောင်းမစီရလားမဟုတ်ပါဘူးအန်ကြီးရဲ့အလကားပါအေးအလကားဆိုရင်ပြကွာငါကြည့်ချင်တယ်ကဲပြောနေကြတယ်ငါကငါယူကြည့်လိုက်တော့မယ်ဘာစာရီပါလိမ့်ဩအုံကာကဝီတန်တူဝီဟာဟိုတင်းနေပဲမင်းတော့တိတ်ဟုတ်နေတယ်ပေါ့လေအာအာရှိတလောက်လုံးပန်းနေတာလားနေစမ်းမအောင်မင်းဟာဘာကားတာရောဟိုဟာလေကွန်ရမန်းမောကွအေးဟုတ်ပါပြီကွန်ရမန်းပဲထားပါပီရအတွက်လားကာရအတွက်လားပြောစမ်းမအောင်ကွထို့သို့မေးပြီးအန်ကြီးကလှောင်ကြီးပြုံးနေတဲ့အတွက်မလှောင်ပါနဲ့ကွတကယ်စွန်းနဲ့ပီရရောကာရရောနှစ်မျိုးစလုံးကောင်းနေတယ်ဩမင်းကတော့ဆေးယူပဲဘသူကများညာပေးတယ်နီတော့ဟုတ်မှလည်းလုပ်ပါငါလည်းတကယ်တမ်းပြောရမယ်ဆိုရင်ဒါမျိုးအတော်လိုက်နေတဲ့ကောင်ပေါ့ပြောစမ်းပါဦးမင်းဒီနီးကိုဒီဂါတာကိုဘယ်လိုလုပ်ရမှာလဲဒလိုတဲ့ကွကိုးနှစ်ရာရပြီးတော့အမဲခုနှစ်ထက်ငါးခုနှစ်ကောင်တတိသုံးမျိုးပန်းသုံးမျိုးပြီးရင်ထမင်းခုနှစ်စုပ်ကြီးတပြားခေါ်ခွက်နဲ့အတူထည့်ပြီးနတ်စင်ရှိမှဖြစ်ဖြစ်တုတ်တန်မှဖြစ်ဖြစ်အဲ့ဒီဂါတာကို38အုပ်မှန်းပြီးတော့ကိုးတရာကိုယူလာရမယ်အဲ့ဒီကိုးရဟာတိတ်တီပဲပီရဘက်မှာလည်းသုံးလို့ရတယ်ဒါလို့ဆိုရင်တော့ငါလဲကြက်ပြီးစမ်းကြည့်မယ်ကွာ။အောင်ရင်တော့ကော်တာပဲဟိ။ဒါပေမဲ့ကွာငါကပီရဘက်ကိုတိတ်မလိုက်ချင်ဘူး။
ကာယသိတိမှကြိုက်တာတကြံအကြံ့နေတော့မှလို့ဖြစ်နေမှဆိုလို့ဟိနီးသည်တွေ့ပေမဲ့ဘယုံကနေမဆိုင်ရဘူးကွာတကြံတော့ကံကောင်းလို့ကွာငါဖြင့်ဆေးရုံမတက်ရတယ်ခေါင်းကိုဟတ်တက်ကြီးပြဲသွားတာထိုကဲ့သို့အန်ကြီးကပြောတဲ့အခါမှာဟေးဘာဖြစ်လို့လဲကွာငါ့ကိုပြောစမ်းပါဦးတခြားဟုတ်ရောလားကွာဥပစင်းလေးပေါ့တိုက်အုပ်ကိုတော်ကြီးတိမာလဲဆိုးတာနဲ့ဒူးအိမ်ုံစွန်းစားပင့်ပြီးတော့ကတော်ပွဲကြီးကတော်ပွဲငယ်တွေနဲ့နှက်တွေတခြားတွေပင့်အင်းတွေချဂါထာတွေစုံနဲ့တဏီကုံအလုရှုပ်သွားတာပေါ့ငါရဲ့ငါလိုကာယသိတိပြီးကျင်တဲ့အကောင်တွေစုပြီးတော့စုပ်ကြီးတစ်ချောင်းနဲ့ဥပစင်းလေးကဆေးထိုးပေးတာဒါနဲ့ကွာအတူတူပြောကြပါစို့ဒိုးတတိုက်ဆေးထိုးလဲပြီးရောခဏနေတော့ဥပစင်းလေးကဒီဆေးထိုးပြီးရင်မင်းတို့ကာယသိတိဒုတ်ပြီးဓာပြီးတွေဖြစ်ပြီတဲ့ဒီတော့တကယ်ပြီးမပြီးကြည့်အောင်ခေါင်းကိုတလှည့်စီတန်ထုတ်နေရိုက်ကြတဲ့အဲ့လိုရိုက်တဲ့အခါအရိုက်ခံရတဲ့လူကအန်ကျိတ်ပြီးတော့ငါဟာကာယသိတိပြီးတယ်ဆိုတဲ့ဇွဲမျိုးနဲ့ခံပြီးနေရမယ်လို့လည်းပြောတယ်ငါတို့လည်းတိတ်ဆိတ်ကြီးဝင်ပြီးဘဝင်မြင့်သွားတာပေါ့ဒါနဲ့ငါမူးလုံးလောက်ရှိတဲ့တန်ထုတ်တစ်ချောင်းနဲ့တယောက်တစ်လှည့်နှိပ်ကြတာပဲအဲ့ဒီလိုလဲနှိပ်ရောကာယသိတိပြီးတယ်ဆိုတဲ့စိတ်နဲ့ကြိတ်ခံတဲ့အကောင်တွေအမေတပြီးတော့ပုံလဲတာပဲဟိဒါကိုဦးစင်းလေးကတို့တခုခုအနှောက်ယှက်လုတ်ခံရပြီလို့ထင်နေတာအဲ့ဒါနဲ့ပဲမျက်စိမှိတ်ပြီးတွတ်တွတ်ရွတ်ပြီးတော့ကတော်ဘွဲတစ်ခုနားကိုသွားထိုင်တယ်။နောက်မျက်လုံးဖွင့်ကြည့်ပြီးတော့"သိပြီဟေး"တဲ့မြင်းဖြူရှင်ကိုတိုင်ကြားဖို့မေ့သွားလို့ဆေးကွက်ထဲကိုမြင်းနဲ့ရှောက်ပြီးစိုင်းနေတာတဲ့။ဒါနဲ့ပဲဆေးတခုပြဲသွားတာ။နောက်တစ်ခါလုတ်ပေးမယ်တဲ့။ဒီတော့တော်ပါပြီကိုတော်ရဲ့နောက်တစ်ခါလုတ်လို့မနှဲလေးကသူ့ကိုတိုင်ကြားဖို့မေ့ပြန်တယ်ဆိုပြီးတော့ဆေးကွက်ထဲကိုရှူရှူတွေပောက်ထည့်သွားရင်တပည့်တော်တို့အုံနှောက်ထွက်ရလိမ့်မယ်ဆိုပြီးတော့မနှဲတောင်းမှလွှတ်လိုက်ရတယ်။ကြည့်စမ်းပါလားကွာငါဒီထိတ်ကအနာရွတ်ကြီးကိုထိုကဲ့သို့ပြောပြီးဘိုးစပင်အလေတက်တဲ့ကိုဖြဲပြပါတယ်အမေနဲတာကြီးမဟုတ်ပါလားခုလိုနီးစနစ်ကြကြအစီရင်ပြထားတဲ့ဆေးတွေအင်းအိုင်လက်ဖွဲ့တွေမပြောနဲ့ဘာမဟုတ်တဲ့တော်တွေကမျက်ပင်ကလေးဖြစ်နေပါစေတစ္ဆာတမာတိနဲ့ကိုကျင့်တရားပြေးွားတဲ့လူကကင်ပြီးအသုံးပြုရင်စွန်းသွားတာပဲဒါကြောင့်ရှေ့ရစာဟောင်းတစ်ခုရှိတယ်မဟုတ်လားဂရီးတစ္ဆာမှန်သောအခါမူဩဇာလေးနဲ့ပေါ်စီထွက်၍နွေမြတ်တစ်ပင်ဆေးဘက်ဝင်တဲ့မဟုတ်ဘူးလားအမေငါကောင်ကလာသားပဲဒါဖြင့်လည်းဘသူမှအာမကိုဘူးကွာဒီတခါတော့ကိုယ့်အကူလုံချုံအောင်လုပ်ကြစို့သူများလည်းရှောက်မပြောနဲ့ပလိတ်တွေကြားလို့လာဖမ်းနေအောင်မယ်တလောကတာယာဝတီနယ်မှာစဘာရိတ်ချိန်ကိုမွေပေါ်တယ်ဆိုပြီးလေသမားတွေမွေစည်းထိုးကြတာအဲ့ဒါကိုတပုံထဖို့စည်းထိုးတယ်ဆိုပြီးဖမ်းလို့တန်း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 နဲ့ပါသွားကြတယ်နော်တတိထားဩမင်းကပလိတ်ကြောက်နေပြန်ပြီလားကြောက်တာမဟုတ်ပါဘူးကွဒီကောင်မျိုးတွေကလေအနံကလေးတနေရရင်ဖြတ်ခနဲ့ရောက်လာတာသိတယ်မလားအဲ့ဒီလိုလူတွေထဲမှာမှမိမဆုံးမဖမဆုံးမကောင်တွေပါလာလို့ရှိရင်အင်္ဂလိပ်စာလေးတပဲဘူးလောက်တင်ပြီးသူတို့ကိုသူတို့လန်တန်မျိုးသားကလေးတွေထင်နေတာတို့လူနေရလူတွေများသူတို့ကအရင်ဆိုင်ကပ်ပလီတွေလောက်သဘောထားတာကွသူတို့မျက်နှာရရင်ပြီးရောယာဒူးတိုးအောင်နာမည်ကောင်းကလေးလိုချင်တော့ခဏခဏမှုစင်တက်လုံလို့ဒင်းတို့နဲ့တော့အရှုပ်ရှင်းဖြစ်မနေအောင်ပြောထားရတာပဲထိုကဲ့သို့အန်ကြီးကတတိပေးတဲ့အခါမှာဘာဆိုင်လို့လဲကွာဂါထာဆုတ်တာနဲ့ဖမ်းရင်လည်းလာဖမ်းပါစေဖိုးဦးကထိုကဲ့သို့ပြန်ပြောတဲ့အတွက်ဩဖမ်းဖမ်းမဖမ်းဖမ်းကိုလုတ်တဲ့လုတ်လူမသိတာပဲကောင်းတယ်ဒီတော့မင်းနဲ့ကနှစ်ယောက်တည်းလုံမယ်လူအပေါ်တွေမခေါ်နဲ့တော့အာနာဆက်စူအောင်ကိုချင်းတရားလုံအောင်လုပ်ရမယ်ဒီတော့မင်းရောငါရောမနှက်ဖြန်စပြီးတော့ဝတ်ဖြူစင်ကြယ်ဝတ်မယ်တက်တက်လွတ်စားရှစ်ပါးတီလာခုနှစ်ရက်စောင့်မယ်ခொနည်းရလုံးလုံးအရဟံဂုံတော်ဝန္ဒနာစိတ်ခொနည်းရလုံးလုံးမကြိုးမပေါက်တီလာဆောင်ပါမယ်လို့တစ္ဆာဆိုခொနည်းရစိတ်လို့တီလာလုံရင်အခုဆုတ်မဲ့ဂါထာအာနာဇတ်စူးပါစေလို့မှန်တဲ့တစ္ဆာတရပြုထားကြတာပေါ့ပြီးတော့ငါတို့တီလာမကြိုးအောင်အထူးဂရုပြုပြီးနေရမယ်စိတ်ချကွာငါကတီလာမကြိုးအောင်တော့နေနိုင်တယ်ဂါထာမရမှာပဲပူတာဩရအောင်ကြက်ပေါ့ခொနည်းရလုံးကြက်လို့မှမရရင်တော့ဘယ်ဖြစ်မလဲနောက်တနေ့မှစ၍အန်ဂျီနဲ့ဖိုးဦးတို့ဟာဖိုးသူတော်လိုပိတ်ဖြူစီးပြီးအုံမရီအလုံးကြီးကြီးကိုလက်ဘင်းမှာဆွပြီးမျက်နာအိမ်တွေတိတ်ခါတီတီနဲ့တတ်တက်လို့ဥပုပ်တဲကြီးတွေအဖြစ်မြင်တွေ့ကြရပါတယ်။၎င်းတို့ရဲ့မိဘဆွေမျိုးများနဲ့တကွရက်သူရက်သားအိမ်နီးချင်းတို့ဟာရုတ်တရက်တရားကြသွားကြတဲ့လူရွှတ်လူနောက်နှစ်ယောက်ကိုအတော်ပင်အံ့ဩမိကြပါတယ်။သူတို့ရဲ့ပုံစံကြီးများကိုမြင်ရတိုင်းရဲချင်းသူတွေကသာများပြီးခလေးတငယ်များမှမူရှေ့တက်တက်လာရက်ပြီးတော့ထူးခြားသောတော်ဘာတူကိုတွေ့ရတဲ့ကဲ့သို့စစ်စစ်ဆက်ကြည့်တက်ရမှာဟာကိုအန်ကြီးနဲ့ကိုဖိုးဦးကြီးတို့ဖိုးသူတော်ဖြစ်နေတယ်ထို့သူပြောဆိုပြီးစနောက်ကြတဲ့အခါမှာတော့ဟဲ့မနောက်ကြနဲ့လေနင်တို့ငရဲကြီးကုန်လိမ့်မယ်
ထိုကဲ့သို့ချွတ်ချွတ်တတပြောသည့်တိုင်အောင်မရဘဲဇုတ်ကဲနေတဲ့အတွက်ဟာတေနှောက်ရှက်ကြတာကိုခုနှစ်ရက်ထဲဥပုပ်ဆောင်တာပါဆိုမှမဖြစ်ဘူးဟေ့ဘိုးဦးရေတို့ရွာအပြင်စရက်သွားနေကြစို့ထိုတို့ပြောကနှစ်ယောက်သားလဲလူသူမနီးရစရက်စီတို့ထွက်လာကြပြီးတော့အိမ်မှထမင်းပူရာကိုစားနေကြပါတယ်ဆရာဥတာထူလည်းတခါတရံစရက်တို့လာရောက်ပြီးသုံးဥတာကာယသိတိအကြောင်းများပြောနေမိကြ၍တခါတခါမှလည်းပတိကိုငုံရိပ်စိတ်နေကြရာဘာလို့လို့နဲ့ဖိုးဥတို့အန်ကြီးတို့တည်င်းမှာရွာတွင်ရွာပြင်အတော်နှံ့သွားပါတယ်တယောက်တစ်ခွန်းပြောကြရင်ထိုတည်င်းမှာကက်ကထားတဲ့အရက်စုံတောက်ဒီနာကိုရောက်သွားပြီးချိုမတဆင့်အင်စပက်တော်ဥလှဖြူနာကိုရောက်သွားပါတယ်ဥလှဖြူဟာမိုက်ကန်းကြီးတယောက်ဖြစ်ပြီးတော့စာပေပညာခံမရှိအာအာရှိသည်ွေစာတကြောင်မကြည့်တတ်ပဲစာဖတ်ရကောင်းမှလည်းမသိအရက်ပလင်းနဲ့ကြီးပြောသူဖြစ်ရုံမကသူ့ကိုယ်သူလည်းလူတက်ကြီးလူလိမ္မာကြီးဟုအယူရှိထားသူဖြစ်ပါတယ်ဥလှဖြိုးရေးသောစာကိုဂတ်စီရေးကဖတ်လို့မရပေမဲ့လည်းမကြာခဏဖန်းစည်းကောင်းသူဖြစ်တဲ့အတွက်သူ့ရဲ့အမှုရန်အသက်ကရှည်နေခြင်းဖြစ်ပါတယ်ပါယာဝရီနဲ့တဝိုက်မှာဥဖြိုးချေမချခဲ့ဘူးသောမြေမရှိပေထိုစဉ်တုန်းကခက်ကြံ့ကြံ့အုပ်စည်းခဲ့တဲ့ညင်ရှိသည့်အတိုင်းယခုလည်းတယူတန်ကြီးလောက်ရကောင်းစီမှတ်နေပါတော့တယ်သို့နှင့်ဖိုးဥအန့်ကြီးတို့တည်င်ကြားလှင်ကြခြင်းဥလှဖြိုးဟာဂလုံးတပုံနဲ့ပတ်သက်ပြီးဟုသမင်တွေ့တော့ကြားခဲ့သူစားတော်မီဝါတော်မီဟန်ဖြင့်အရေးချီကြည့်ပြီးတော့ဆောင်းဖန်းရန်ထွက်လာခဲ့ပါတယ်။ဖိုးဦးနဲ့အန်ကြီးတို့လည်းဥပုပ်ရဲ့နောက်ဆုံးနေ့ဖြစ်တဲ့အတွက်ကြောင့်တနေ့လုံးပင်အလုပ်များ၍နေကြပါတယ်။ချီခင်ကြည့်ရင်လည်းအောင်ချင်းတရာရှိကွက်ကတာကိုမနာမနေရွတ်ဆူနေကြပြီးတော့ဇရက်ချုံွယ်ထဲမှာချောင်းကြည့်နေကြတဲ့ပလိတ်တို့ကိုနည်းနည်းကလေးမှမယိမ့်မိကြပေ။ပျော်ပျော်ရွှင်ရွှင်ကြီးသာရွတ်ဆူလျက်အချိန်အတန်ငယ်ကြာတဲ့အခါမှာကျစ်ပြီးသောချီငင်များကိုကတော်ဝဲတဝဲပေါ်မှာတင်ပြီးတန်တုတ်တစ်ချောင်းနဲ့တရေတစ်ချောင်းကိုလည်းကတော်ဘွဲအနီးမှာအစင်သင့်ပြင်လိုက်ပါတယ်။နှစ်ယောက်သားဟာကတော်ဘွဲကိုပစိန်ပေါက်ဥချကြပြီးအထက်တကြားအောက်နှက်များကိုတိုင်တဲပြီးတော့ကတော်ဘွဲပေါ်တင်ထားတဲ့ချီငင်နှစ်ခုကိုတယောက်တစ်ခုစီလက်နှင့်ဆုပ်ကိုင်ပြီးဗဇဏားတို့တိကဂါထာတစ်ထောင်မပြည့်မချင်းရွတ်ဆိုကြပါတော့တယ်။အန်ကြီးနဲ့ဖိုးဦးတို့မှဂါထာကိုသာဂယုဆိုက်၍ရွတ်နေကြတဲ့အတွက်မိမိတို့အနာကိုကြားချောင်းတို့ချောင်းပြီးတဖြည်းဖြည်းနီးလာတဲ့ပလိတ်များကိုတော့တတိမထာမိပေဂါထာမှာစိတ်ဝင်စား၍နေတဲ့အတွက်အင်စပက်တော်ဥလှဖြူကလည်းလက်ဆုပ်လက်ကင်မိနေသောတရခန်နှစ်ယောက်အနာကိုအချက်ပေးပြီးပလိတ်ပြီးဝိုင်းမိပြီးဖြစ်တာနဲ့ပဲတပြိုင်တည်းဖန်ဟိနှစ်ကောင်လုံးမြ мян လက်ထိတ်ခတ်ဖိုးအတန်ကြားမှာမောကြည့်မိတဲ့အခါမှာဖိုးဥရောအန့်ကြီးပါများစွာတုံ့လှုပ်ချောက်ချပြီးလက်ထိတ်တန်ခွင်အသီးသီးတို့ဟာလည်းမိမိတို့ရဲ့လက်ကိုရှိုးသွင်းခံလိုက်ရပြီးဖြစ်ပါတယ်ဒီအခါမှာဥလှဖြူကတိတ်တော်တဲ့လူစွမ်းကောင်းတပုံလက်သစ်တွေပါလားဒီဓာတ်နဲ့တန်တုပ်ကဘာတို့ဆရာဆန်စီကအမွေခံထားတာပေါ့လေဟုတ်လားဟမ်တော်သားတွေထို့သူရေရွတ်နေရဖိုးဦးနဲ့အန်ကြီးတို့မှာမခံမရက်နိုင်အောင်ဖြစ်လာပါတယ်သို့တော်လည်းသူတို့ရဲ့လက်အတွင်းမှာရောက်နေတဲ့အတွက်ကြောင့်အင်စပက်တော်မင်းရဲ့အယံမဆွတ်ဆွဲပါနဲ့ကျုပ်တို့ကတပုံအစ်စ်လည်းမဟုတ်ပါဘူးကာယသိတိအဆောင်တစ်ခုကိုကိုယ်တိုင်စီရင်ပြီးဂါထာစုပ်နေတာပါထိုကဲ့သို့အန်ကြီးကပြောတဲ့အခါမှာဘာကာယသိတိလဲကွာကာယသိတိဆိုတာဒုတ်ပြီးဓာပြီးတဲ့အဆောင်မှာထိုတို့ပြောတဲ့အခါမှာဦးလှဖြူကဩဒါဆိုတနတ်တို့မရှင်းကန်းတို့ဘုံတို့ရောမပြီးဘူးလားကွာဟဟဓာငွေလွှတ်တတ်လို့ရှိရင်မင်းအမေလင်ကာယသိတိကကယ်နိုင်လို့လားရဲစရာကောင်းလိုက်တာကွာမင်းတို့ကဒုတ်ပြီးဓာပြီးတယ်ပဲထားပါအောင်အင်္ဂလိပ်အစိုးရဓာနဲ့ခုတ်ပြီးဒုတ်နဲ့ရိုက်တတ်မှာမဟုတ်ဘူးတနတ်တို့အမြောက်ဆန်တို့ဘုံတို့နဲ့ဆော်မှာအဲ့ဒါနဲ့မှမရရင်ဓာငွေချပြီးတတ်ပြစ်နိုင်တဲ့နီလန်းကြီးအများကြီးဓာပြီးတဲ့အကောင်ကြီးတစ်ထောင်တစ်ထောင်လောက်ကိုတစ်မိနစ်ထဲနဲ့စင်းစင်းသိနိုင်တဲ့မရှင်းကန်းဆိုတာရှိတယ်လေထို့ကဲ့သို့များစွာရှုံချခဲ့ရလျက်အပူတက်တက်ယူနေကြသလိုပြောဆိုနေပြီးတော့ကဲကဲကြားရကွာဂတ်ခေါ်သွားထို့ကဲ့သို့နောက်ဆုံးပြောသည့်တွင်မှအန်ကြီးလည်းဒေါပွားလာပြီးတော့ဒါဖြင့်ကျုပ်တို့လုပ်တဲ့အလုပ်ကအယူအလုပ်ပဲထားပါတော့ခင်ဗျားတို့ကဘာဖြစ်လို့ရေးကြီးခွင်ကျယ်လုပ်ပြီးဖမ်းရတာတော့ထိုကဲ့သို့ဒေါနှင့်မောနှင့်မေးလိုက်တဲ့အခါမှာဥလှဖြူကဒီတော်သားဤများနှုတ်လှန်လိုက်ပြီးကိုထထိုးရန်ဟန်ပြင်မိပါတယ်။ဘာလဲခမ ्या ကထိုးမလို့လားတော်သားပဲမဲနားမလဲဦးမထင်နဲ့နော်။သတင်းစာရီမဂ္ဂဇင်းတွေအမြဲဖတ်နေတဲ့ကောင်။လာလေထိကြည့်စမ်းပါဘယင်ခံတိအောင်တက်ပွက်ပြမယ်။ခမ ्या အလုတ်ပြုတ်ချင်ထိလိုက်လေ။ထိုကဲ့သို့ခေါင်းမမော့လေကြော့ကြော့လုပ်ပြီးဒေါနှင့်ပြောပါတော့တယ်။ဒီကောင်လူဘာဝလိုက်တာကွာ။ထိုတို့ညီးတွားကဟေ့ဒီကောင်တွေအချုပ်တည်းမြန်မြန်ခေါ်ကြလေကွာအာမခံမပေးစေနဲ့အမှုဟာကြီးတယ်ထိုကဲ့သို့ပြောပါတယ်ဥလာဖြူရဲ့မျက်လုံးကနီးရဲနေပြီဖြစ်ပါတယ်တယောက်စကားတယောက်ကြား၍ဝိုင်းအောင်လာကြတဲ့ရွာသားများကြောင့်ပလိတ်ညံကိုမတုံးနိုင်သေးသည့်တိုင်အောင်အ
အချုပ်ခန်းရောက်လင်တော့အန်ဂျီမှာဘယ်နည်းနဲ့မျှတက်တာမီမဟုတ်ကြောင်းရိတ်မိနိုင်ပါတယ်။အန်ဂျီကလည်းကြည်ကြသေးတာပေါ့။ကြားနဲ့စင်လေပင်ကြအကြောင်းသိမယ်ဆိုတဲ့ဆွဲနဲ့အန်တခဲခဲရှိနေပါတယ်။ဒီနောက်မှာအန်ဂျီကကျုပ်တို့တရားသဖြင့်ဥပုသ်ဆောင်ကာထာရွတ်နေတာ။ဘာဥပဒေပုံမှန်နဲ့ဖမ်းရတာလဲ။မလိုက်နိုင်ဘူး။ထို့သောခုခံပြောနေလေရ။ဟေးကာယသိတိစီစီမံတာနဲ့ဖမ်းတယ်ကွာ။အောင်မကာယသိတိစီစီမံတာဂျော့ဘယင်ပုံကန်တာမှမဟုတ်ပဲဘာမှမဆိုင်ဘူးအဖမ်းမခံနိုင်ဘူးဗျဆိုင်နေဟေးဆိုင်နေဒုတ်ပြီးဓာပြီးဆိုတဲ့ကတိုက်ဖို့ခိုက်ဖို့ပုံကန်မှုရည်ရွယ်တာပဲဒီတော့တဘုံထရန်ကြံရွယ်တဲ့ပုံမနဲ့ဖမ်းနေကွာခင်ဗျဒီလိုတော့မတရားမလုပ်နဲ့ဗျဟေးငါတာဝန်ရှိလို့ငါဖမ်းနေဒီမှာခုခံညင်းချက်ထုတ်နေစရာမလိုဘူးမင်းတို့ပြောချင်ရုံကြမှာပြောဟေးကောင်လေးဂတ်ခေါ်သွားခုခံရင်နံပါတ်တုံးနဲ့သာပိတ်ရိုက်သူတို့ဆိုကရှီကဥလှဖြူလဲထွက်သွားပါတယ်။ပလိအမှုထမ်းတို့လည်းရုံးကန်ပေးကတ်နေကြတဲ့ဖိုးဦးနဲ့အန်ကြီးအားတွန်းထိုးဆဲငင်၍ခေါ်သွားကြပါတော့နဲ့။တရွာလုံးလည်းရုံးစုဖြစ်နေကြပြီးတော့ပလိများရွာလဲဖြတ်သွားမှတိရတဲ့ဖိုးဦးနဲ့အန်ကြီးတို့ရဲ့မိဘများဟာရင်ဘတ်စီတီငူကြီးချက်မနဲ့သားများကိုဖတ်ပြီးငူကြပါတော့တယ်။အန်ကြီးနဲ့ဖိုးဦးတို့လည်းအချုပ်ထဲသို့ရောက်သွားပြီးတော့အပြင်မှာကြံရစ်တဲ့မိဘတို့မှသားများအတွက်အာမခံရရန်အမျိုးမျိုးအဖုံဖုံစူးစမ်းလျက်ရှိကြပါတယ်။သို့တော်လည်းအာမခံရုတ်တရက်မရနိုင်ပဲမိသို့သောအကြောင်းကြောင့်မသိရက်ရှည်ဆွဲချုပ်ထားတာကိုခံရပါတယ်။အချို့ကအန်ဂျီတယောက်ထန်ထန်မာမာပြောလျက်မဟုတ်မခံပြုကျင်သောစိတ်များကိုတွေးမိသဖြင့်အချုပ်ခန်းမှာပလိနှင့်ဘူးအကြကြီးကြနေပြီဟုတွေးမိကြပါတယ်။အမှုမှာတိုင်းပြည်ပုံကံရန်ကြံစီမှုအဖြစ်ကြီးလေသောပုံမှန်နှင့်ဆွဲချက်တင်ထားကြောင်းသိရှိရပါတယ်။အန်ဂျီမိခင်တော်မြိုင်ကသားအတွက်ရတတ်မအေးမျက်ရည်ကလေးစူစိတ်နဲ့ရင်ဘတ်ထုကရွာသူရွာသားတွေကိုအကူအညီတောင်းနေရရှာပါတယ်။အချို့ရွာသားများမှာအင်စပက်တာကြီးကိုအထူးလန့်နေတဲ့အတွက်ကြောင့်ရှေးသွားခေါင်းဆောင်ပြု၍အမှုမဆောင်ဝန်းကြပဲ။အာမခံရောက်အောင်ပြုလုပ်ပေးပြီးတဲ့ရွာသားတအုပ်ကိုလည်းဓမြတိုက်ရမှာမတင်ကားမှုနဲ့အဖမ်းခံလိုက်ရသည်ကိုပြေးမြင်ရတဲ့အတွက်ဒေါ်မြိုင်ကိုတနာသလောက်ကိုရေးကူတာကိုကြောက်ပြီးတရားမှဝင်၍ကူညီဝန်သူမပေါ်နိုင်အောင်ရှိနေပါတယ်။သူနှင့်ကအချို့မှာဂယုဏမကင်းရွာသားအချင်းချင်းဖြစ်တဲ့အတွက်တရင်ကလေးများစုံစမ်းလိုက်သောအခါမှာအန်ဂျီနဲ့ဖိုးဦးမှာအချုပ်ကန်းတွင်တဦးစီခွဲထားရုံများမကအန်ဂျီကိုလည်းအထူးနှိပ်စက်ညှဉ်းပန်းနေကြောင်းတစိုးတစီကြားသိရပါတယ်။ထိုသတင်းကိုကြားရတဲ့အခါမှာဒေါ်မြိုင်ဟာသားအတွက်ရင်ခွဲပက်လက်ဖြစ်ရရှာပါတယ်။ထိုတော့တွင်မှာပဲရုံတို့အမှုမတင်ရသေးမီတရခန့်အန်ဂျီအသေးတန်ဖြားတဲ့အတွက်ဆေးရုံတင်ထားရကြောင်းကြားတဲ့အခါမှာဒေါ်မြိုင်ဟာသားကိုတွေ့လို့တွေ့ညာဆေးရုံကိုသွားပေမဲ့လေလူနာမှာအရေးကြီးသောတရားခံတဦးဖြစ်၍အပြင်လူနှင့်တွေ့ခွင့်မရဟုအတားအဆီးခွင့်မပြုတဲ့အတွက်မကြည်မချမ်းကြီးနှင့်ပြန်ခဲ့ရပါတယ်။ဒေါ်မြိုင်ဟာမိမိသားအန်ဂျီဖျားသည်ဆိုတဲ့စကားကိုမယုံကြည်နိုင်ပဲအထုအတေအကျိတ်အနှိတ်လက်လွန်နေတဲ့အတွက်ကြောင့်ဆေးရုံပို့ထားရသည်ဟုရိတ်မိပါတယ်။ဒေါ်မြိုင်သာမကတရွာလုံးကလည်းထိုနည်း၎င်းသာထင်မြင်ကြပြီးတော့အကြည်မနှက်ကြီးနှင့်ပဲစောင့်စားနေကြရကနောက်ဆုံးမှာတော့တရားခံအန်ဂျီဟာဆေးရုံတွင်တည်ဆုံးပြီဟုသိရှိကြရပါတယ်။ဖိုးဦးကတော့ထောင်တန်တစ်နှစ်အပြစ်ချခံလိုက်ရပါတယ်ဖိုးဦးထောင်တန်တစ်နှစ်ကြာခံရသည်ကိုအခံရခက်သည်ထက်ဆေးရုံမှာတည်သွားသည်ဟုဆိုတဲ့အန်ဂျီအတွက်မိခင်ဒေါ်မြိုင်မှာမခံမရက်နိုင်အောင်ရှိနေပါတယ်မတရားဘူးမတရားဘူးငါသားတည်ရတာမတင်ကြဘူးဘယ်နည်းနဲ့မှဖျားပြီးတည်တာမဟုတ်နိုင်ဘူးဒင်းတို့နှိပ်ဆက်ခြင်းတိုင်းနှိပ်ဆက်လို့လက်လုံပြီးတည်ရတာဖြစ်မယ်မခံနိုင်ဘူးဥပဒေမရှိတဲ့မင်းမဲ့တိုင်းပြည်မဟုတ်ဘူးထိုတို့ရေရွက်ကအန်ဂျီတေရချင်းကိုခေါင်းငုံမနေနိုင်အောင်ဖြစ်တဲ့အခါမှာဘေးကလည်းဝင်ရည်တွန်းကြပြီးနီးပေးလမ်းပြပြုကြတဲ့အတွက်အထက်အရာရှိကြီးများထံသို့ဦးတိုက်လျှောက်ထားပါတယ်အထက်အစိုးရများကလည်းအထူးစုံစမ်း၍အမှုဖွင့်လိုက်တဲ့အတွက်ဒေါ်မြိုင်နဲ့တကွာတရွာလုံးကစိတ်ဝင်စား၍အားတက်နေကြပြီးတော့အင်စပက်တာဦးလှဖြူတယောက်ကတော့ခြောက်ကြတော့မီဟုမျှော်လင့်နေခဲ့ကြရာနောက်ဆုံးမှာတော့အမှုကိုရုံးတင်စစ်ဆေးတဲ့အခါမှာလူရင်းအချုပ်ဖြစ်သူဆေးဆရာမွန်ကြီးကအန်ဂျီတည်ဆုံးခြင်းဟာဥယောင်ငန်းဖျားယောဂာနဲ့တည်ဆုံးခြင်းဖြစ်ကြောင်းခံငိုင်လုံးလုံးတက်တည်ခံလိုက်သဖြင့်ဥလှဖြိုးနေတကွာကက်အရာရှိများအပြစ်လွတ်ကင်းသွားပါတယ်။ဒေါ်မြိုင်ကတရခန့်ရှုံသားလဲဆုံးနဲ့ယူကျုံမရရှိနေပါတယ်။မိမိသားမှာဥလှဖြိုးကြောင့်အသက်တည်ရသည်ကိုအတက်သိပေမဲ့လည်းတက်တည်မရှိတဲ့အတွက်ငုတ်တုတ်ခံလိုက်ရုံများမကစီရင်ချက်ချပြီးတဲ့နေ့ကတက်တည်ခံတဲ့ဆရာဝန်နဲ့ဥလှဖြိုးတို့ဟာလပင်းဖက်ပြီးတော့အရက်ပလင်းအလဲလဲနဲ့ပျော်ပျော်ကြီးတောက်ပွဲချင်းပါနေတာကိုတွေ့မြင်ရတဲ့အခါမှာတော့တဲနှလုံးကြည်ကွဲမတက်ကိုမခံမရနိုင်ဖြစ်ရပါတယ်။လှုပ်ကြလှုပ်ကြ။နင်တို့ကိုကလေးစားမချေရရင်ငါမနေနိုင်ဘူးဟဲ့။နင်တို့ကလည်းဥပဒေအတိုင်းတတ်သိမရှိအောင်နှိပ်ဆက်ပြမှာတော့ငါကလည်းနင်တို့ကိုတတ်သိမရှိတဲ့ကလေးစားချေနည်းနဲ့ချေပြမယ်။
နင်တို့မှာကလဲစားမချေရရင်ငါမနေနိုင်ဘူးထို့ကဲ့သို့နေရှိသည်မြတငုံမူတည်ရည်နဲ့ဂျိမ်းဝါနေပါတော့တယ်ဂျိမ်းဝါသလောက်လဲအကျန်ထုတ်နေပြီလားဒေါမြိုင်ဟာရန်နာသည်မရှိအောင်တောင်းတွားမြောက်သွားနဲ့အလုတ်တွေအထူးများလျက်ရှိပြီးရက်အတန်ကြာလင်သေတော်သူကြာလင်ပြီဆိုပြီးအလားဒေါမြိုင်ရဲ့ဂျိမ်းဝါတံများပျောက်ပြီးအိမ်ထဲတွင်ငြိမ်ဝှက်နေတာကိုတွေ့မြင်ကြရပါတယ်ဥလှဖြူတို့ကစားနေကြကြောင်ပါလုံနေကြအလုံမျိုးများဖြစ်တဲ့အတွက်သူကိစ္စကိုစောစီးစွာပင်မိလျော့ပြီးဖြစ်နေပါဗျ။မိုက်ကန်းကြီးပြီပြီဤအလုတ်ကိုလှုပ်ခဲသည့်နေမှာစပြီးယခုအချိန်ထိတိုင်အောင်တရားသည်မတရားသည်ကိုမတွေးပဲမိမိစိတ်နှင့်တိုက်ဆိုင်ရသော၎င်းမိမိကိုယ်ကျူးအတွက်သာကြည်၍၎င်းကိစ္စပေါင်းမြောက်များစွာကိုသူတထူးမျက်ရည်ပေါက်ကြီးငယ်ကြစီရက်ဆောင်ရွက်လုတ်ကင်ခဲ့သူဖြစ်လျာမိမိမတရားနှိပ်စက်ခဲ့ခြင်းအပြင်ခံစားခဲ့ရတဲ့သူတို့အတွက်ဘေးအခါမှနောင်တမရပဲရှိနေခဲ့ပါဗျ။သို့တော်လေကုသိုလ်အကုသိုလ်ကံတို့ကဘယ်အခါမှအမြဲတမ်းမထားဘဲအကွက်ကြလှဲ့လေသွာလာနေသောနိုင်ရီလက်တံတို့ကဲ့သို့တခမ်းမီတခမ်းတကွက်ပြီးတကွက်တစ်ချက်ချက်မီကရွှေပြောင်းနေသည့်အားလျော်စွာပဲဥလှဖြူရဲ့ပျော်ရွှင်ခြင်းဟာလေတစ်မျိုးတစ်ပုံပြုပြင်ပြောင်းလဲရန်အချိန်တန်တကဲ့သို့နမိတ်ကြီးလေးပါပြစာပြုလာပြီးဖြစ်ပါတယ်သို့တော်မူးရင်ရမ်း၍ခက်ကြမ်းကြမ်းနေခဲ့သူဖြစ်တဲ့အတွက်ကို့အခြေအနေကိုမရိပ်မိယုံမကပဲမရဖြစ်သူကတတိပေးသည့်တိုင်အောင်အနှဲငယ်မှအရေးမယူပဲတင်တယ်လို့သောက်ကန်းပြုတ်မှုလျက်ရှိနေရမရလို့သူမှလည်းလင်မိုက်လင်ရန်လင်ချမ်းကိုဩစာမကိုက်ငောက်လိုက်ရင်ပြားနေအောင်ကြောက်ရသူဖြစ်တဲ့အတွက်စကားဆက်၍အညံ့မတက်ဝန်အောင်ရင်ကုန်နှုတ်ပိတ်နေရပါတယ်။ညအချိန်များတွင်ဂတ်တဲဝင်းတစ်ဝိုက်မှရှိတဲ့ခွေးတစ်တိုက်ဟာဥလှဖြူနေအိမ်ဘက်သို့လှည့်ပြီးလှက်လိုက်လှဲ့လေကြေကွဲဝန်းတဲ့တန်ကြီးများနဲ့ဥနေတက်ကြပါတယ်။ဥလှဖြူအိမ်ခေါင်းရင်းမှကိုကိုပင်ကြီးမှအိတ်တန်းတက်တဲ့ကြီးကန်းငှက်များဟာလည်းညစဉ်လိုလိုမကြာခဏလန့်၍ပြန်တက်ပါတယ်။တခါမှတော့ဒုံကနေဆိုသောအတန်နဲ့အတူအင်စပက်တော်ကတော့ဒေါ်စိန်ရဲ့အော်တန်ပေါ်လာပြီးလှေကားရင်မြေပေါ်မှာဆက်ငင်ဆက်ငင်တက်နေတဲ့သုံးနှစ်သားကလေးခွေးနီအားအပြေးအလွှာပွေ့ယူလာကြပါတယ်။ဥလှဖြူကအိမ်ရှိစပွဲမှာဘီယာတစ်လက်၊ကြက်သားကြော်တစ်ဖက်နဲ့ဇိမ်ခံနေရမှတဲဒီကောင်မကလေးတယောက်ကိုတော့နိုင်အောင်မထိန်နိုင်ဘူးလား။ထိုကဲ့သို့ဂျိန်းဝါလိုက်ပြီးကလေးရှိရာသို့ရောက်လာပါတယ်။ကလေးမှာဒဏ်ရာမရှိတော့လဲသတိမရအောင်ပင်တက်၍နေပါတယ်။ဒေါ်စိန်ကသားကိုပိုက်ပြီးတော့မျက်ရည်တွေဖြာလျက်ရှိနေပါတယ်ခလေးကကျမနဲ့အတူတူလှေကားထိပ်မှထိုင်နေတာဘလို့ကဘလို့ဖြစ်ပြီးကြာသွားလဲမသိပါဘူးအကူကြီးရဲ့တိတ်ကိုထူးဆန်းတာပဲထိုကဲ့သို့ငိုကြီးချမ်းမနှင်ပြောသည့်တိုင်အောင်လဲအမေထူးဆန်းရအောင်ဝိဇ္ဇာတယောက်ယောက်ကကိုဖြောက်ပြီးတွန်းချသွားတာလို့ဆိုကျင်တာလားပထမဦးအောင်ကစက်ကြမင်းကလေးနဲ့ကစားဖက်ရအောင်ခေါ်သွားခြင်းလို့လုပ်တယ်လို့ပြောမလားအလကားခလေးနဲ့လှေကားထိပ်ထိုင်နေပြီးငေးချင်ရငေးနေလို့ခလေးကအမှတ်တမဲဆော့ရင်းနဲ့ပြုတ်ကြတာပေါ့ตั้วไอ้หมอขอตั้วถูกแก่ตัวออง่าวเป็ดกาเมี้ยวหนีดอตากะลีโกบะซัดแท้เพ้พี่รอบรันดี้ไตไปบ่าเดคลีกาตรีไม่ยะเวตั้วสิพี่รออะแตจี้ตက်เหล็ดตาชีเนียมาดอเซ็งแลไม่จั่นตับเบงูหนียิ้มเบะไม่จาคินมาคลีหาอะแตเปี่ยวตั้วบ่ารอเดอุละผู่กาไม่ยาป้อย่อเยตาถูกแก่ตัวผิดยะดีหูสุปูเหล็ดชีเนียบ่าเดคุยเมียกาอะแซ่ไม่เป็ดเบญญาไรอูเมี้ยอูเนจาบีจี้เมียมาแลปู่เมี้ยปู่เหล็ดชีเนียบ่าเดခွေးဦးတံများကြီးပြိုတံများကြောင့်ဥလှဖြူအိမ်အင်းဒီပါသူညအချိန်မဲများမှာမိသူနှက်ဖြဲ့၍မသွားဝန်းယုံမကပဲအဝေးကကြည်ရင်ပင်ကြောက်ရွံ့နေကြပါတယ်ခလေးတည်ပြီးဆယ်ရက်အကြာမှာဥလှဖြူရဲ့သားအကြီးကလေးမှာညတကောင်ရဲ့အချိန်မှာရုတ်တရက်အိမ်ယာမှာထထိုင်ပြီးတော့အလန့်ကြီးလန့်အော်ရာကနောက်တနေ့တွင်အပြင်းဖျားလျက်ရှိနေပါတယ်ဥလှဖြူကအခြေဆုံးသားဦးကလေးဖြစ်တဲ့အတွက်ခြေမကင်ပြီးလက်မကင်ပြီးဖြစ်ကဆရာအလဲလဲခေါ်ကုပါတော့တယ်တို့ရတွင်လည်းခလေးမှာအဖျားမကျရောင်ရဲအော်ဟစ်ပြီးတော့တွေ့ကြရရှစ်တောင်ပြောပြီးငိုနေပါတယ်။ညအချိန်ခွေးဦးတန်ကြီးပြူတန်များကိုကြားတိုင်းခလေးကထထိုင်ပြီးကြောက်လန့်တကြားအော်ဟစ်နေရ။ဥလှဖြူမှာသားကလေးအားအမျိုးမျိုးအားပေးထားရပါတယ်။မိမိရဲ့လက်ဆွဲတော်မဟာမိတ်ကြီးဖြစ်တဲ့ဆရာဝန်နိုင်သူအားသားရဲ့အဖျားရောဂါအတွက်အထက်မြတ်ဆုံးဆေးများနဲ့ကြိုးကြိုးဆဆငွေကိုရေလိုသုံး၍ကုစေပါတယ်။သို့တော်လည်းတလားကျော်ကြာတိတိုင်အောင်အဖျားမှာခင်းခင်းရှင်းရှင်းမပြောက်ပဲတငွေ့ငွေ့ဆွဲနေကမကြမကြအလက်နဲ့ကြဟစ်အော်နေတက်ပြီးတော့ကြာလာတဲ့အခါမှာဆုံးပူးသလိုနှက်တိုက်သလိုတငုံငုံတရရဖြစ်လာပြီးတောင်ပြေးမြောက်ပြေးအော်ဟစ်ပြေးလွှားနေပါတယ်ခလေးဟာစားရမှန်းအိပ်ရမှန်းမသိအောင်ပင်ဖြစ်နေပြီဖြစ်ပါတယ်ဥလှဖြူလည်းအခြေဆုံးသားလေးအတွက်ငွေကုံလူပန်းမနာမနေပြူးစုလျက်ရှိရမှတပူပေါ်တပူဆင့်ပြီးအလားပင်မရဖြစ်သူတော့စိန်မှာလဲသားများအတွက်စိတ်ရတတ်မအေးရီတနည်းတခြားဆိုသလိုတဖြည်းဖြည်းပိန့်လှောက်ခမ်းလာပြီးပန်းနာတဲ့ယုံမျိုးပေါ်လာခဲ့ပါတယ်။တချီတချီတက်ရွေသွားလင်နှစ်ရက်သုံးရက်မှ
တွက်ချပါတာအကျော်ဆွဲတယ်လို့မျိုးမိခိုင်ပစက်ရွက်လက်ကက်ချီကန်နဲ့ကြံရစ်တက်ရမှာဥလာဖြူအိမ်မှာဆေးเสียမဆေးနိုင်အောင်ရှိနေပါတော့တယ်မိတ်ဆွေအသီးသီးတို့ကနီးပေးလမ်းပြတရားချကြတဲ့အတွက်ဥလာဖြူကြီးမှာအပူတွေ့လာတဲ့အခါမှာတော့ရှေးကားလောက်ခေါင်းမမာနိုင်အယူမတန်းနိုင်ရှာတော့ပဲဘာဆရာပဲဖြစ်ဖြစ်ခေါ်ခဲ့ပါဗျာကျုပ်သားနဲ့ကျုပ်မယားဝေဒနာပျောက်ခင်းပြီးရောထိုကဲ့သို့တာဝန်ခံလိုက်သည့်အချိန်ဥလာဖြူရဲ့အိမ်မှာဓာတ်ဆရာဘိန်းတော်ဆရာတွေခြေရှုပ်ပြီးသွားပါတော့တယ်သို့တော်လေယောဂာတဲ့များမှာခြားခြားနာနာတက်တာနိုင်ပြီအခြေအနေကိုမရောက်လာပဲနေ့ရက်ကုန်လာသည့်အတွင်တနေ့မှာအလွန်ထူးခြားတဲ့ဘေးအန္တရာယ်တစ်ခုပေါ်ပေါက်ခဲ့ပြန်ပါတယ်ဥလှဖြိုးနဲ့တကွာလာရောက်ပြုစုနေကြတဲ့အိမ်သားတစုပါမတွေးဝန်းသလောက်ထိတ်လန့်ကြောက်ရွံ့သွားပါတယ်အကြောင်းကတော့ညနေနွားရိုင်းသွင်းချိန်လောက်မှာဥလှဖြိုးရဲ့အိပ်ရာခန်းမှာမီးတောင်မီးလျံကြီးထားတောက်ခြင်းပဲဖြစ်ပါတော့တယ်ဥစွာတော့ရေနံစီမီးခွက်မှရုတ်တရက်ထလောင်သွားသည်ဟုထင်ပြီးအိမ်သားများလည်းရေပုံးကိုစီနဲ့ဝိုင်းတက်ကြရမှာမိတော့ဟာရေနှင်းထီလီတောက်လောင်လီဖြစ်နေပြီးတော့အတန်ကြာမှပဲအလိုလျောက်ငြိမ်းသွားပါတယ်အိမ်သူအိမ်သားများနဲ့ဥလှဖြူဟာမိငြိမ်းသွားတဲ့အခါမှာမိလောင်ရကျမ်းမြင်ကိုဝိုင်းအောင်ကြည့်တဲ့အခါမှာတော့ကျမ်းမြင်ပေါ်မှာအတော်ကြကြာမှမိတော့တွေထနေပေမဲ့လေကျမ်းကင်းကအနေငယ်မှမိမကြွမဲပကတိအတိုင်းရှိနေတာကိုမြင်ကြရပါတယ်ဒါကြောင့်လည်းဥလှဖြူဟာမစင်စားတတ်အောင်ဖြစ်သွားရပါတယ်တို့နဲ့လူကြီးတက်၍အဲ့ရဝင်ချိန်မှာလဲအိမ်ရှိကန်းစီမှာမီးလုံးကြီးတစ်ခုထထောက်ခါတခဏကြားတဲ့အချိန်မှာညနေခါကဲ့သို့ပြန်၍ငြိမ်သွားပါတယ်နနလင်းအားကြီးအချိန်မှာတော့အိမ်ခေါင်းမိုးမှမီးတောက်တွေထနေတဲ့အတွက်တရက်ကွက်လုံးစူးစူးညံ့ညံ့ဖြစ်ပြီးတော့ဝိုင်းအောင်ငြိမ်သက်ပင်မဲ့လဲမီးတောက်မှာရုတ်တရက်မငြိမ်ပဲနဲ့ဥလှဖြိုးရဲ့အစီကံတငယ်လေးတစ်ယောက်ပင်မီးတောက်ကိုဝင်ငြိမ်မိရင်နဲ့လက်တစ်ဖက်မီးဟက်သွားတဲ့အတွက်မီးနှင်းထီသောအသားမှာရိုးရိုးမီးလောင်ပူများလို့ညိုမနေပဲအရေးပြားကိုလှီးခွာထားတဲ့ကဲ့သို့အသားညီရဲရဲဖြစ်ကြံပါတယ်လူတကူလုံးလည်းပူလှကြည်ရဲ့ဟုလူးလှိမ့်ခစ်ကြွေးနေရပါတယ်မိတော်များဟာတခဏအကြာမှာပဲအလိုလိုငြိမ်းသွားပြီးတော့မိဟက်သွားတဲ့တငယ်လေးကိုအရေးတကြီးဆေးရုံသို့ပို့ရတဲ့အခါမှာနောက်အချိန်များအတွင်မိတို့မိဘုံဖြစ်ပြက်မိမသိတဲ့အတိုင်းတထိတ်ထိတ်တလန့်လန့်နဲ့ဖြစ်ကြံရေးကြရပါတယ်ထို့သို့ဖြစ်ပြက်ပြီးနောက်၃ရက်မြောက်တဲ့အခါမှာမမမကျန်းဖြစ်နေတဲ့ဥလှဖြူရဲ့သားအကြီးလေးဟာအိမ်ယာထဲမှာတကူလုံးအရေးပြားတွေလှန်ထားပြီးလားအသားညီရဲ့ရဲ့နဲ့တေပွဲဝင်နေရရှာသည်ကိုတွေ့ရပြီးတော့ဥလဖြိုးမှာသားလေးအတွက်ဆွဆွေခုံအောင်ဖြစ်နေပါတယ်။ရင်းကဲ့သို့ချစ်လှစွာသောသားလေးနှစ်ယောက်ဟာရုတ်တရက်တေဆုံးသွားပြီးမတရားသဖြင့်ရောတရားသဖြင့်ရောရသလိုပင်စူဆောင်းထားတဲ့ပစ္စည်းကလေးများဟာလူမမာတွေကုရတာနဲ့မတာချရတာနဲ့ပြောင်းစင်လူမခံဖြစ်လာပါတော့တယ်။မရဖြစ်သူဒေါ်စိန်မှလည်းတပိမ့်ပိမ့်တလိမ့်လိမ့်ဝေဒနာခံစားလျက်ရှိပြီးတော့ရခင်မီးတောင်ကြီးများဟာလည်းမကြာမကြာပေါ်လာတက်ပြန်ရမှာဥလှဖြူမှာဒီတခါတော့မိမိတို့လင်မယားအလှဲ့သာကြံတော့သည်ဟုအပူဒီဂရီထိတ်ဆုံးသို့ရောက်လာပြီးကြံရမရဖြစ်နေပါတော့တယ်မိတ်ဆွေတွေကိုကတ်ရက်ကိုမင်းနဲ့ကျုပ်တို့ဘယ်စေးနဲ့ဘလို့ကုလို့မှမရဘူးအကြံပေးကြပါအောင်ဗျာဆရာတွေလည်းစုံနေပြီဒီထဲကထူးဆန်းတဲ့မိတော်ကြီးကလည်းကြောက်เสียအကောင်းဆုံးပဲထို့သို့ပြောကအကူညီရှာနေတဲ့အချိန်မှာအချို့မိတ်ဆွေများကလည်းခင်ဗျားတို့ဟာရိုးရိုးမဟုတ်ဘူးထင်တယ်ဒီလောက်ထူးဆန်းတဲ့မိတော်ကြီးပေါ်ပေါ်လာတာနဲ့လူတွေဆက်ခါတေးချီပြက်စီးတာဘယ်နည်းနဲ့မဆိုသူများကမကောင်းတိုက်ထားတာပဲဖြစ်မှာပဲခင်ဗျားကလည်းအရင်တော့အတော်ထမ်းမှန်စိုးတန်းခဲ့တယ်ကြားရတယ်မဟုတ်လားဒီကိစ္စဟာဘယောကမကင်းမှုထင်တဲ့ဗျဒါကြောင့်ဘယောကဆရာတူပင့်ပြီးကုစမ်းကြည့်ပါလားကျုပ်တို့ကစေတနာရှိလို့ပြောရပါမယ်ခင်ဗျားကယုံကြည်မရှိတဲ့လူဆိုတော့လေအခက်သားဗျထို့သို့ပြောကြတဲ့အခါမှာဥလှဖြူဟာရခင်လိုခေါင်းမမာနိုင်တော့ပဲဟာအယူရှိသည်ဖြစ်စေမရှိသည်ဖြစ်စေဒုက္ခတွေ့လာတော့လေကောင်းတယ်လို့ညွှန်ပြရနားထောင်ပါမယ်။တစိတ်သာဆရာကောင်းကောင်းရှာပေးကြပါ။ထိုကဲ့သို့အနုအညွတ်တောင်းပန်လာပါတော့တယ်။ထိုကဲ့သို့အနုအညွတ်တောင်းပန်လာပါတော့တယ်။ထို့ကြောင့်လည်းရံများမကြမီမှာပဲဥဖြိုးအိမ်သို့ပယောကနိုင်သည်ဆိုတဲ့ဆရာနှစ်ဦးသုံးဦးဆက်ခါရောက်လာကြပြီးတော့ဝေဒနာတဲ့ရဲ့အခြေအနေကိုကြည့်ရှုဆန်းသက်ပြီးမိမိတို့ကြမ်းကျင်ရာနှီးတို့နဲ့စုံစမ်းစစ်ဆေးဆေးဝါးကုသပေးကြသည်ကိုတွေ့ရှိရပါတယ်။သို့သောဆရာနှစ်ဦးသုံးဦးတိုင်အောင်အကြောင်းမထူးပဲထင်တိုင်းမလွယ်သဖြင့်လက်လျှော့ထွက်သွားကြလေရမှာနောက်ဆုံးတွင်တောရွာတရွာမှသတင်းအရာနှင့်သွားပင့်လာတဲ့ဆရာတယောက်ရောက်လာပြန်ပါတယ်ထိုဆရာရဲ့အမိကတော့ဆရာထူးဆိုသူဖြစ်ပြီးရောက်လင်ရောက်ချင်းဒေါ်စိန်ရဲ့အခြေအနေနဲ့တကွာအိမ်ရဲ့အခြေအနေကိုစုံစမ်းပြီးတော့အင်းမလို့သူကအင်စပက်တော်ကြီးကိုပျက်စီးရပျက်စီးချောင်းနဲ့အင်းမြုပ်ထားတကူထိုကဲ့သို့ပြောပါတယ်ဒီအခါမှာဥလှဖြူလဲဟုတ်ရဲ့လားဆရာကျွန်တော်တို့လည်းမသိပါဘူးဆရာတက်နိုင်ရင်ကာကွယ်ပေးပါဦးဒီလိုပြောတဲ့အခါမှာဆရာထူးကဒ
ဒါနဲ့နေပါဦးဒီလိုဒုက္ခမရောက်ခင်အင်စပက်တော်ကြီးအိမ်သားမှာထူးခြားတာတွေဖြစ်ရမယ်တတိမထားမိဘူးလားဘလို့ထူးခြားပုံမျိုးလဲဆရာရဲ့ဩတခြားတော့ဟုတ်ပါယူလားအိမ်သားမှာခွေးတွေပါတယ်မဥကြဘူးလားကြီးတွေကမပြူဘူးလားဟာခွေးတွေတော့ဥရာမှာတိတ်ဥရာပဲကြီးတွေကလည်းညာတိုင်းပြူတာလွန်ခဲ့တဲ့၄၅၆လစပြီးဒီနေ့ထိပါပဲဗျာအေးဟုတ်ပြီအင်းမြုပ်သွားကြတဲ့ကဒီလိုဖြစ်တာပဲကဲကဲကိစ္စမရှိပါဘူးဆရာနဲ့တွေ့ရင်စိတ်အေးပြီတော့ဒီအင်းကိုဘယ်နေရာမှာမြုပ်ထားတယ်ဆိုတာဆရာအတက်နဲ့ကြည့်ပြီးယူပစ်လိုက်မယ်အင်းကိုယူပစ်လိုက်တဲ့နေ့ကစပြီးခွေးလည်းမဥစေရဘူးကြီးလည်းမပြိုစေရဘူးအမလေးမြ мян လေးကြည့်ပြီးယူပစ်ပေးပါဆရာရဲ့ဆရာကျေးဇူးမမေ့ပါဘူးကဲကဲကြတော့ဝယ်ပြီးပြင်ကြပြီတော့ဒီအင်းအကြောင်းပြုတ်ပြီးအင်စပက်တော်ကြီးအိမ်ကိုမကောင်းဆိုးဝါးတွေလာနေတာပေါ့ဒါကြောင့်သာခလေးတွေတည်ရတာကဲကျုံနဲ့တွေ့ရင်မပူနဲ့တော့လေအေးအေးချမ်းချမ်းနေနိုင်ပါပြီထိုကဲ့သို့ဆရာထုကပြောလိုက်တဲ့အတွက်ကြောင့်ဥလှဖြူမှာအားတက်သွားပြီးကြော်ပွဲတွေကိုအ мян ပြင်ပြီးတော့စီမံပါတယ်ကြော်ပွဲတွေပြင်ပြီးပြီဆရာအေးအေးကြော်ပွဲဆိုတာအုံသီးငပြောသီးကလေးပဲဖြစ်ဖြစ်ဆရာကစွမ်းရင်စွမ်းသလောက်အေးရောက်တာပဲအင်စပက်တော်ကြီးအထင်တော့မသေးနဲ့နော်ထိုသူပြောကဆရာထုလဲကြော်ပွဲကြီးအရှိမဆေးလွယ်အိတ်ကြီးပြင်ဆင်လျက်ပင်လက်ဟန်ချီဟန်မန်းပါပါနဲ့ဂါတာကျူးရည်နေပါတယ်ထို့နောက်မှာကတော်ပွဲမှာဆံမန်းပပောက်များကိုပန်ဝန်းကျင်အနှံ့အပြားလိုက်ပတ်ရမှာဆံမန်းများဟာမြေပေါ်မှာအဖွေးသားပြန့်ကျဲနေရကနေမကြာမီတက်ဝင်လှုပ်ရှားပြီးအလားလေဝေဝှေ့သလိုတရွေ့ရွေ့လှုပ်ရှားပြီးနှစ်ခုခွဲ၍ဘေးလီကအောင်မှာအဆုလိုက်တွားရောက်စုပုံနေသည်မှာများစွာအံ့အားသင့်လျက်ရှိကြပြီးဆရာကြီးဥထုကိုများစွာကြည်ညိုလိုက်ကြပါတယ်ဒီအခါမှာဆရာကြီးဥထုကအဲမြင်ရလားဆံမန်းကြီးရဲ့အောက်တက်တက်မှာအင်းမြုပ်ထားတယ်။သွားပြီးတူးယူပြီတော့ရော့ရော့ဟောဒီဆရာစီဒါလေးနဲ့အင်စပက်တော်ကြီးကိုယ်တိုင်တူးယူခဲ့ထို့သို့ခိုင်းသဖြင့်ဥလှဖြူလည်းမဆိုင်မတွားသွားရောက်တူးဖို့ကြည့်တဲ့အခါမှာအိမ်ရှိလှေကားအောက်တွင်တစ်ခုအိမ်နောက်ဖေးလှေကားအောက်မှာတစ်ခုနဲ့အစိမ့်သေးခေါင်းခုံယူထည့်မြုပ်ထားတဲ့တိမ်ဝင်တပိတ်ကွဲအင်းတစုံကိုရလာပါတယ်ဥလှဖြူမှာဆရာထူးရဲ့အတတ်ပညာကိုများစွာယုံကြည်လာပြီးအင်းများကိုအားရဝမ်းသာယူလာကဆရာလက်သို့ပေးပါတယ်ဆရာထူးလည်းအင်းများကိုကြည့်ပြီးတော့ဒီအင်းတွေရှိနေသမျှအိမ်မှာဒုက္ခအေးမှမဟုတ်ဘူးအင်စပက်တော်ကြီးလည်းတနေ့အသေးဆိုးနဲ့တည်ရလိမ့်မယ်အင်မတန်ဆိုးတဲ့အင်းပေါ့သူ့ကျင်စာကိုကတေးကြီးပျက်စီးမွဲကြီးပြထိုင်းဆိုတဲ့ကျင်စာကြီးပါလားနော်ကဲလေဒီနေ့ကစပြီးခွေးလည်းမဥကြီးလည်းမပြိုနိုင်တော့ပါဘူးဒါရီဆရာဖြောက်ဖြက်ပြစ်လိုက်ပါမယ်ပြီးတော့မီးလုံးကြီးထထတောက်တယ်ဆိုတာကတခြားမဟုတ်ဘူးပုံနကမျက်ဆောင်ဆိုတဲ့အင်းနဲ့အဝေးကနေလှုပ်ထားတာအဲ့ဒါကိုကာကွယ်ရအောင်ဆရာကလှုပ်ပေးရမှာပေါ့ထို့သောဆိုရာဥလှဖြိုးမှာဆရာထူးချေကိုနဖူးနှင်းတိုက်တော့မိအလားပဲကျေးဇူးကြီးပါပြီဆရာရဲ့ကဲဆဲပါနော်ဆရာနဲ့သာဆောဆောအားတွေ့ရင်လေကျုပ်သားလေးတွေတိတ်မှာမဟုတ်ဘူးအတွေ့နောက်ကြတယ်ဆရာရဲ့ဩဒါနဲ့များဘလို့လူကဘလောက်မုန်းလို့လှုပ်ကြတာတော့ဗျာထိုကဲ့သို့ဥလှဖြူကပြောတဲ့အခါမှာဆရာထူးကအဲ့ဒါကတော့ဆရာဆိုတာမျိုးကမပြောအပ်ဘူးလေမသိကျင်ပါနဲ့လှုပ်တဲ့လူကလည်းအလကားတသက်တော့လုံးမမဟုတ်ပါဘူးသူတို့ကိုအချိုးရုပ်အောင်နာကြည့်အောင်လှုပ်ထားလို့သာပြန်လှုပ်တဲ့သဘောပဲကျွန်တော်တို့ဆရာရဲ့မှတ်မိသရွေတော့ဘသူ့ကိုမှတိတ်ပြီးမနှိမ့်ဆက်ခဲ့ပါဘူးလုံရုပ်လှုပ်စင်လှုပ်နေတာပါပဲထိုသို့ပြောရာဆရာထူးကပြော၍အေးလေကိုကတော့လှုပ်ရတဲ့လူကိုဘယ်မှတ်မိမလဲခံရတဲ့လူတွေကတော့အခဲမကြေတာမျိုးလားကဲဟောဒီဆေးကို3ရက်ဆက်ပြီးအင်စပက်တော်ကြီးစားထား3ရက်ရှိတဲ့နေ့ကိုကြော်ပွဲ9ပွဲအစင်သင်ပြင်ပြီးစောင့်နေဆရာလာပြီးဆေးထိုးပေးမယ်ဒါမှပုံနကမျက်ဆောင်အင်းနဲ့မီးလုံးကြီးရံကိုကာကွယ်နိုင်မှာဩဒါနဲ့အင်စပက်တော်ကြီးကဒီလိုဆေးတွေပါတယ်ပြီးမယုံကြည်ဘူးလို့တော့ကြားတယ်နော်အခုရောအောင်မလေးယုံပါပြီဆရာရေယုံနာမှတည်တည်ချာချာကြီးကိုယုံလာတာပါဆရာပေးတဲ့ဆေးကိုလည်းစားထားပါမယ်သုံးရက်စီတဲ့နေ့လဲဆက်ဆက်ကြီးကြွလာပါ။အေးကောင်းပြီကောင်းပြီ။ကဲဆရာလဲရေတောက်ချင်လာပြီ။ပြန်လိုက်အောင်မယ်။ဟာဆရာနဲ့ရေတောက်ချင်တာနဲ့ပဲမပြန်ပါနဲ့ဗျာ။ရေရောလက်ဖက်ရောမဟုတ်ပဲတရီစာထမင်းဟင်းနေပါဒီမှာပဲသုံးဆောင်ပါ။ဩနေပါစေ။မယူခဲ့နဲ့။ဆရာတို့မှာကတစ္ဆာနဲ့အင်စပက်တော်ကြီးရဲ့ကိုကုနေတဲ့အိမ်ကအစားအစာမပြောနဲ့ရေတောင်မတောက်ရဘူး။ကဲပြန်မယ်နော်။ဟာဆရာနဲ့ဒီပြင်ဆရာတွေတော့အစားတော့မပါပါဘူးနည်းနည်းဖြစ်ဖြစ်ဟာဆရာကဒီပြင်ဆရာတွေနဲ့မတူဘူးအင်စပက်တော်ကြီးရဲ့မတူလို့လေထူးခြားတာတွေကိုတိမျက်မြင်မဲမဟုတ်လား
ကဲပြန်မယ်၃ရက်စီတဲ့နေ့ကိုသာမျောနေကောင်းလာပါပြီဆရာကြွပါကြွပါဥလှဖြူကယခုဆရာကောင်းနဲ့တွေ့ရပြီတော့သည်ဟုစိတ်အေးစားပြုလာပြီဖြစ်ပါတယ်ယခင်ကညစဉ်ညတိုင်းခွေးဥတန်ကြီးပြူတန်တွေစိတ်အားငယ်ရလောက်အောင်ကြားခဲ့ရသမျှအင်းဖော်ပြီးသည့်နေ့မှစပြီးတုတ်တုတ်မှမလှုပ်ပဲငြိမ်သက်သွားကြလျာတရက်လုံးတစ်ခတ်လုံးလည်းဆရာထူးကိုကြီးညိုယုံကြည်လာကြပြီးချီးမွမ်းအံ့ဩမပြီးနိုင်သလောက်ရှိနေကြပါတယ်သုံးရက်စီတဲ့နေ့မှာဆရာထူးရောက်လာမိဟုချင်းဆူထားတဲ့အတိုင်ဥလာပြူဟာပြင်ဆင်စရာရှိသူတို့ကိုအထူးစူးစမ်းပြင်ဆင်ထားပါတယ်။ဆရာထူးသတင်းကိုကြားရ၍ကြီးညိုအားထားလိုကြတဲ့အရက်ထဲကတ်ထဲကလူတစုတို့ဟာလည်းဥလာပြူအိမ်မှာအစဉ်အသင့်လာရောက်စောင့်ဆိုင်နေကြပြီးဆရာထူးလည်းနေမုန်းမတဲ့မီရောက်ရှိလာပါတယ်။ပရိသတ်များရှိမှဥလာပြူရဲ့ပယောဂဆုံးတိုက်နှစ်တိုက်ဆရှိသူတို့ကိုကာကွယ်စေဟုကတော်ဘွဲရှိမှပြင်ဆင်စရာရှိတဲ့ဆေးဝါးစုပ်ခွက်တို့ကိုကားထရွတ်ဖက်မှန်းမှုပြီးအတန်ကြာပြင်ဆင်ပြီးမှဥလှဖြူရဲ့အသားပေါ်မှာဆေးမြင့်ထိုးပေးခြင်းအင်းပြာတို့ကိုဆေးနှင့်ရောရွေးတိုက်ခြင်းစသောကိစ္စရပ်တို့ကိုပြုလုပ်ပေးပြီးကဲအင်စပက်တော်ကြီးကြတော်ပွဲများကိုဒီအတိုင်းလက်ရချေရမပြတ်အောင်၃ရက်တိတိပြင်မြဲတိုင်းပြင်ထားပါတနေ့ကိုကြတော်ပွဲရှိရာကို၃ချိန်ဥချပြီးတော့ဆရာလည်းဒီမှာကြာကြာမနေနိုင်သေးဘူးတရွာကလူမမာလာပင့်ထားလို့တွားလိုက်အောင်မယ်ဒီနေ့ကစပြီးဘာမှမပူနေတော့ဘဲဆုံးဘဲနဲ့ဘဲတရေမှမပြူစားနိုင်တော့ဘူးဟုတ်ပြီလားစိတ်အေးအေးနေကြတော့ထို့သူပြောကပြန်တော့မီပြူ၏ဥလှဖြူလဲဆရာကြီးကိုကျေးဇူးတင်လွန်လှသဖြင့်အော်ခဏလေးဆိုင်မအောင်ဆရာရဲ့ပြီးရင်တော့ပြန်ကြွတာပေါ့ဆရာကျေးဇူးကြီးလွန်လို့ကတော့ပြရစီထို့သူဆိုကပစိုးဝတ်စုံ၃စုံနဲ့ငွေ300ယူလာပြီးဆရာအားကတော့ရမှာဆရာထူးလဲလက်ကိုခတ်တက်တက်ခါပြီးတော့အိုးဆရာဆေးကူကယူပြီးကူရတာမဟုတ်ပါဘူးဒါတွေလက်မခံပြရစေနဲ့ဆရာတို့ကစီးနဲ့ကန်းနဲ့တစ္ဆာနဲ့လူတွေပါလက်လာပါအောင်မျောလင့်ပြီးကုတာမဟုတ်ဘူးအခါယူရင်ဆရာစီးတွေအားလုံးပြက်ကုန်တော့မယ်မယူပြရစေနဲ့ထို့သို့ပြောကပြန်သွားတဲ့အတွက်ကြံရစ်သူများဟာဆရာထူးကိုချီးကျူးမကုန်နိုင်အောင်ဖြစ်နေကြပါတယ်သူနှင့်ပင်ညနေနေဝင်ရီတရောအချိန်တို့ရောက်ရှိခဲ့ရမှာဥလှဖြိုးလဲတဏီကုံအိပ်ပျော်ရာကနိုးလှင်နိုးခြင်းကတော်ပွဲအနည်းကိုထလာပါတယ်ဥလှဖြိုးမှာမအိတ်ခင်ကဥလှဖြိုးနဲ့အလင်းမတူတော့ပဲမျက်နှာကြီးမှာများစွာတင်းမှခတ်ထံပုံရလာပါတယ်မျက်လုံးကြီးနှစ်ဖက်ဟာလည်းဝိုင်းဝိုင်းဆက်ဆက်နဲ့ပြူးကျယ်ပြီးတော့မျက်ထောင်ကြီးများမှာနီနီရဲရဲနဲ့ဟင်းသာပဒါကဲ့သို့ဖြစ်လာပါတယ်ပါဇက်ကြီးများမဲမဲရွရွနဲ့အန်ကိုက်ဘလူးကြီးတများဖြစ်လာတာကိုတွေ့ရပြီးအိမ်သူအိမ်သားများဟာစိုးရိမ်စွာနဲ့အကဲခတ်စောင့်ကြည့်နေမိကြပါတယ်ဥလှဖြိုလည်းကြော်ပွဲကြီးများကိုမမတ်ကြီးစုံရက်ကစိမ့်စိမ့်ဝါမတက်မျက်တောင်မခတ်ပဲစူးဆိုင်ကြည့်နေရကနေဒေါသကိုမထိတ်ချုံနိုင်တဲ့အလားကတော်ပွဲများကိုဘောလုံးသမားကန်တယ်လို့မျိုးခြေနှစ်တစ်ခုပြီးတစ်ခုအဆက်မပြတ်ကန်ချလိုက်ရမှာအလွန်တရာဒေါသထွက်သောအသံနဲ့ကြီးမျိုးနဲ့တောက်ကြီးတစ်ချက်ခောက်လိုက်ပြီးတော့ဘလူးဟန်နဲ့ထခုန်လိုက်ပါတယ်ထို့သူထခုန်လိုက်တဲ့အခါမှာအိမ်မျက်နှာချက်နဲ့ခေါင်းဟာဒိန်းငင်းနဲ့တိုက်မိပြီးမှကြမ်းမြင်မသူပြန်ပြုတ်ကျလာပါတယ်ကြည့်နေသူများလည်းရုတ်တရက်အံ့အားတင့်သွားပြီးတော့ကြက်တေးတေးတလို့ငေးကြည့်နေမိကြပါတယ်ထို့နောက်မှပဲတတိယပြီးဥလှဖြူထံကိုပြေးလာပြီးဝိုင်းဆွဲထားကအကိုကြီးအကိုကြီးဘာဖြစ်တာလဲသတိထားပါဖိနေကြောင့်ကြော့ဝဲတွေကိုကန်ချပြရတာလဲထို့သူပြောကြသည့်တိုင်အောင်ဥလှဖြူဟာဘာမှပြန်ပြောဖို့မရပဲခက်ထန်သောမျက်နှာကြီးနဲ့ကြည့်လျက်ပင်ဆွဲထားသူတို့ဤလက်များကိုရုံးကန်တွန်းဖဲ့ပစ်ပြီးမြင်းမြရာကိုဆွဲကင်ပေါက်နေစင်မှာအိမ်ထဲမှာတယောက်မှမနေဝန်းကြတော့ပဲနောက်ဖေးဆောင်မှာတကားလုံးစွာပိတ်ပြီးချောင်းကြည့်နေကြရပါတော့လေဥလှဖြူလည်းဒေါသတကြီးနဲ့လက်သီးကြီးခံစွာဆုပ်ပြီးခုံလိုက်ပေါက်လိုက်လုပ်နေရကဧကန်းတွင်ချိတ်ထားတဲ့ဆလွေမအစိုးရတရှိကြီးကိုဓာအိမ်မှာချွတ်ယူလိုက်ပြီးတော့အခန်းလယ်မှာပိန်လှီ၆ကက်ယောဂကျမ်း၍တက်တဲ့ကလေးဖြစ်နေတဲ့မယားတော်စိန်အားဓာနှစ်တဆွတ်ဆွတ်ပင်ဒဏ်ရာချင်းထပ်အောင်ထိုးလိုက်ပါတယ်ဒီနောက်မှာအပြင်ကလူများကိုလိုက်ပြန်တဲ့အခါမှာနောက်ဖေးဆောင်ကလူများလည်းဥရဖားရဆင်းပြေးသူကပြေးပြီးကြံရစ်သူများလည်းတကားကြီးကိုခိုင်လုံစွာပိတ်ကအတန်မပေးဝတ်မဲနဲ့ကြောက်ရွံ့စွာပင်ချောင်းကြည့်နေကြရရှာပါတယ်ရင်းတို့အိမ်မော်တွင်တောင်းကျန်လျက်ရှိနေစဉ်ဒေါ်စိန်မှလည်းတခွန်းမှမအော်လိုက်ရမီဒါကြံနဲ့တေမင်းပြည်သူကတိုက်ကြိုက်လိုက်သွားရပါတယ်ထို့အချိန်မှာပဲအိမ်ရှိလှေကားမှအိမ်မော်ကိုလူတယောက်တက်လာတဲ့ခြေတံကိုကြားရပြီးတော့တကားဝါမှဆရာဝန်နိုင်သူပေါ်လာပါတယ်ဟယ်လို good evening my friend ထိုကဲ့သို့နှုတ်ဆက်ရင်အိမ်ထဲသို့ဝင်လာရအခန်းဝါမှဓားကင်ထွက်လာတဲ့ဥဖြူလေဒေါသတကြီးနဲ့နိုင်သူရဲ့ရှင်ဝါကိုဓားဥနှင့်စောင့်ရထိုးလိုက်ရမှာဆရာဝန်ခမရမှလည်းမလကပင်ခေါင်ဖျားကိုခဏနှင့်ရောက်သွားရှာလိပြီဥဖြိုးလည်းဓားကြီးကိုလွှတ်ချပြီးတော့တဟဟားနဲ့အတန်နဲ့ကြီးဖြင့်ရဲပြီးရုပ်သေးပွဲတဲကဘလူးရုပ်ခုံတယ်လို့ခုံနေရင်းကနေ
ခုံစွာခုံစွာလှုပ်လိုက်ရမှာခုံလိုက်တိုင်းလေအိမ်မျက်နှာချက်အမူကထုတ်များတိုင်းများနဲ့တအားသွားရီစောင့်သဖြင့်၄၅၆ချက်ဆက်၍ခုံပြီးတဲ့အခါမှာခေါင်းတစ်ခုလုံးမှသွေးများဖြာစည်းလာပြီးတော့ဦးကောင်းခွန်ကြီးဟက်တက်ကွဲလျက်ပုံရက်လဲပြီးတခါတည်းသေပွဲဝင်ရရှာပါတယ်ရှင်တို့မကြာလှမီမနေ့ပိုင်းလေးအချိန်အတွင်းမှာဖြစ်ပျက်လိုက်တဲ့အလော30ထိတ်လန့်စပွဲအရေးတော်ပုံကြီးပြီးစီးပြီးတော့ငြိမ်သက်သွားတဲ့အခါမှပဲအခန်းအတွင်းမှာလူများလည်းထွက်လာကြဝန်ပြီးဓက်ကအကူညီခေါ်ကအပြေးရောက်လာကြပါတော့တယ်သို့တော့ဦးဖြိုးနဲ့ဒေါ်စိန်တို့မှာအသက်မရှိတော့သည့်အပြင်ဆရာဝန်နိုင်သူပါအစ်စ်ပါဝင်သွားတဲ့အတွက်ကြောင့်မျက်မြင်အတိုင်းမှန်ရအစ်စ်ခံကြရာအလောင်းများကိုကန့်နှင့်ရက်ရွာကကမကထပြုပြီးတင်းကြိုလိုက်ရပြီလင်ဆရာထူးဆိုသူကိုလည်းထိုနေ့ကစ၍စုံစမ်းမရတော့ပဲလက်ဆတုံပျောက်ွယ်သွားပါတော့တယ်ဒါပါပဲဆရာလေးရဲ့ဒီကိစ္စမှာဆရာထူးပျောက်သွားတာနဲ့ဘယ်လိုများပတ်သက်မလဲနည်းနည်းတော့ရိပ်မိပါတယ်ဤကဏ္ဍတော့ဆရာထူးပူးတက်သွားတယ်လို့ပဲဆိုချင်နေဗျထို့ကဲ့သို့ထိုစဉ်ကဥဖြိုးနဲ့အတူအလုပ်လုပ်ဖူးတယ်ဌာနအုံမောင်ဘကြီးပြောကြသောအထုပ်ပတ်တိများနဲ့ဆက်လင်၍သူ့ရဲ့အမေကိုကျွန်တော်ကပြန်ကြားရသည်မှာဒါကတော့မောင်ရင်တွေးတဲ့အတိုင်းမှန်ပါလိမ့်မယ်အစအဆုံးအဲ့ဒီဆရာထူးခင်းသွားတဲ့ဇက်ပေါ့ဘာကြောင့်လဲဆိုတော့အင်းဖော်တာကလည်းသူ့အင်းကိုသူဖော်တာပဲဟိုကယုံကြည်တော့မှတမျိုးပူးတက်အောင်ညံစင်ပြီးလှုပ်တာတတိမရှိလက်တယ်မပေါ်နိုင်တဲ့နီးနဲ့လှလှကြီးကလေးစားခြေသွားတာပဲမောင်ဘကြီးရဲ့၃ရက်ဆက်ပြီးတိုက်သွားတဲ့ဆီကနတ်ကြီး၅ပါးဆီနဲ့ဒုတိယဝင်တဲ့ဆီကဒေဝီ၉ပါးဆီတဲ့အဲ့ဒါဒီကတစ်ဖက်တလန်းစီမောင်ရင်ရဲ့နည်းနည်းမှမတည့်ဘူးဘူကောင်းပကတိကနေတွတ်တွတ်ခါအောင်သတိလစ်ပြီးယူသွားစီနိုင်တယ်ပြီးတော့အပေါ်ဆုံးကတိုက်လိုက်တဲ့အာလာဝကမှော်အင်းကိုလည်းစွပေးုံတိုက်ပစ်ခဲ့တာအဖုံးအပိတ်မှမဟုတ်ပဲတကယ်ကိုမတည့်တဲ့ဟာကြီးစုပြီးလှုပ်ပစ်ခဲ့မှာတော့ဘာခံနိုင်တော့မလဲလေဆရာဝန်လည်းသူ့လက်ဆွဲတော်မိတ်ဆွေကြီးပြီပြီဒီနေရာကိုကျမငင်ပြီးရောက်လာတော့ဝင်ပြီးပါသွားရတာပဲဒါတွေကမကောင်းပါဘူးဘာတပြန်ကြားတပြန်ဆိုတာလို့တကယ်စိတ်ပြက်စရာကောင်းတယ်ပြီးတော့လူဆိုတာတခဏဘဝလေးလူဖြစ်ရတာလူလိုမှနှက်လိုနှက်လိုမှဂျိုမှဆိုတဲ့စကားရှိတယ်လူမုန်းရင်နှက်ကညှိုးပြီးဘေးဥပတ်ဆိုပြီးကြာရောက်တတ်တယ်ကွလူမုန်းအောင်မလုပ်လေနဲ့ပြီးတော့မင်းတို့အလုပ်မျိုးကလူအမျိုးမျိုးအဆန်းဆန်းနဲ့ဆက်ဆံရတာဆိုတော့လူချစ်လူခင်မနှဲစီနဲ့ကွမတရားလုပ်လို့ဖြစ်နိုင်တိုင်းလည်းမလုပ်ရဘူးဟုတ်ပြီလားထို့ကဲ့သို့သောဆုံးမစကားလေးနဲ့ပင်စခန်းသိမ့်လိုက်ရသဖြင့်ဌာနအုံမောင်ဘကြီးလည်းကောင်းပါပြီဆရာလေးရဲ့ကျွန်တော်တို့လိုနောက်ပေါက်လူငယ်တွေကပညာခံလေးလည်းရှိတော့အတော့အစားအပြောအပါနဲမယ်ဆိုရင်ပိုးဆိုးပတ်ဆက်ဖြစ်နိုင်စရာလမ်းမမြင်ပါဘူးထို့သောဝန်ခံကကျေးဇူးရှင်ဆရာကြီးကိုကြတော့ပြီးပြန်သွားပါတော့တယ်နောက်ဆုံးဇာလန်းလေးအနေနဲ့မောင်မငယ်လို့အမိရတဲ့ကန္နဝင်ပရာလောကဇလန်းလေးကိုလည်းနားဆင်ခံစားကြည့်ကြပါဦးနော်ကျေးဇူးရှင်ဆရာကြီးနဲ့တကွကျွန်တော်တို့ဟာနောင်မွန်စော်ပွားကလေးစောခွန်ကြီးရဲ့ဖိတ်ကြားချက်အရာမိုးပြင်းနဲ့စော်ပွားကြီးမိသားစုကိုကူညီဆောင်ရှောက်ရန်ဆိုပြီးတူဖြစ်တဲ့စောခွန်ကြီးရဲ့ဖိတ်ကြားချက်အရာကျွန်တော်တို့လည်းရောက်ရှိနေခြင်းဖြစ်ပါတယ်မိုးပြင်းမဟာဒေဝီကြီးဟာအသက်အရွယ်90မြောက်လောက်ရှိပြီးရတနာ3ပါးပတ်၌လည်းအထူးညွတ်ကိုင်းရှာတာမို့မဟာဒေဝီဆိုတဲ့ဂုံအင်္ကာနဲ့မမျှအောင်အဆစအရာရာမှာတရားရှင်ပိသစွာတိမ်မွေ့နူးညံ့ပါတယ်စောပွားကြီးကတော့အသက်အရွယ်60နီးပါးမျှရှိပြီးအိုပင်အိုမင်းမယ်ပဲလဲစောပွားကြီးတူဖြစ်ထိုက်တဲ့အစင်းအင်္ကာနဲ့ပြည့်စုံပြီးဖြူဖွေးတဲ့သပင်မှာသင်္ကန်းရောင်ပိုးတိမ်ပေါ်ပါကိုပေါင်းစင်လို့ဖဲပေါက်ဂုံထိုးအင်းကြီးပိုးဖြူရှမ်းပေါင်းပီကြီးကိုဝတ်ဆင်ထားသည်ဟာခံရတဲ့ကြက်တရေကိုတမျိုးဆောင်နေတယ်လို့မှတ်ထင်ရပါတယ်အမင်းရဲ့ရည်ရွယ်တဲ့အောင်ဖြူဖွေးလျက်ရှိတဲ့ရာဘက်လက်တန်းမှာထူးခြားတဲ့အရေးအတန်းများထင်လျက်ရှိတဲ့ကြောင်မျက်ရှင်လက်ဝတ်တော်ကြီးကိုဆင်မြန်းထားတာကလည်းစော်ပွားကြီးရဲ့ဖုံးချက်တည်ရများကိုအထူးပုံမူပေါ်လွင်စေတဲ့ကဲ့သို့ရှိပါတယ်ကျေးဇူးရှင်ဆရာကြီးဟာစော်ပွားကြီးနဲ့အခွင့်ရှိသလောက်စကားနှီးနှောစုံစမ်းစစ်ကြောလို့စစ်ကြောတန်သမျှစုံစမ်းစစ်ဆေးခဲ့တဲ့အခါစော်ပွားကြီးဟာဆရာကြီးကိုကြည်ညိုကူးစားတဲ့လက္ခဏာနဲ့သူဖြစ်ပျက်ခဲ့တဲ့ထူးခြားတဲ့အကြောင်းအရာများကိုပြောပြပါတယ်စောပွားကြီးဟာသားတော်ကြီး၄ပါးရှိခဲ့ကြောင်းအကြီးဆုံးသောပထမသားတော်ကိုတုံးစံအတိုင်းကျမိုင်းအရာထားခဲ့ရာများမကြမီထိုသားတော်ကျမိုင်းကြီးကဝါသနာအလျောက်တိုးလေရာကနေဥပ္ပစေတကံနဲ့တည်ဆုံးခဲ့ကြောင်းတဖန်လဲဒုတိယသားတော်ကိုကျမိုင်းအရာဆက်ခံစေတဲ့အခါမှာများမကြမီပဲတဲကြီးဖောက်လို့ယူနောက်ပြီးကိုကိုကိုကျိုးဆွဲချတည်ဆုံးသွားကြောင်းနောက်တဖန်တတိယသားတော်ကိုကျမိုင်းအရာဆက်ခံစေပြန်တော့လေထိုသားတော်ဟာလည်းကျမိုင်းဖြစ်လို့မကြမီမှာကုဋ္ဌနုနာကြီးဆွဲကပ်လာပြီးဝေဒနာတဲလို့အသက်စီးစိမ်ဆုံးရှုံးခဲ့ပြန်ကြောင်းယခုရှိတဲ့ဇရုထသားတော်ဟာအငယ်ဆုံးဖြစ်ပြီးငယ်ငယ်လေးတည်းကနိုင်ငံသားကိုပညာသင်ရန်ပို့ထားရာကနေစောပွားကြီးလည်းယခုခါအိုမင်းမီဖြစ်လို့
အပားတော်ကိုပြန်၍ခေါ်ယူပြီးတော့ကျမိုင်းအရာကိုလွှဲအပ်မိကြံစီထားကြောင်းဒါပေမဲ့လည်းကျမိုင်းအရာပေးလိုက်ပါကမတော်တဆနဲ့နောင်တော်များကဲ့သို့တနည်းနည်းအသက်သေဆုံးလိမ့်မယ်လို့ထင်မြင်စဉ်းစားမိတာမို့ပြန်ရောက်နေတာတစ်နှစ်မြောက်ကြာပေမဲ့လည်းကျမိုင်းအရာကိုမလွှဲအပ်ဝင်သေးပဲနဲ့ရက်လာဆွဲပြီးဆိုင်းငံ့လာခဲ့ကြကြောင်းပြောပြပါတယ်စောပါကြီးဟာရွှေငွေပစ္စည်းပန္နာနဲ့ရတနာစိန်ကောင်းကြောက်ကောင်းများစွာရှိကြောင်း၎င်းပစ္စည်းတွေဟာယခုစောပွားကြီးလက်ထက်မှမဟုတ်ပဲလွန်လေပြီးတော့ဘိုးဘေးပြည်ပင်စောပွားရရခံသူအစဉ်အဆက်ကနေဆက်ခါဆက်ခါပိုင်ဆိုင်လာတဲ့ပစ္စည်းပန္နာများဖြစ်ကြောင်းစောပွားကြီးပိုင်တဲ့မိုးပြဲနဲ့အတွင်းမှာလဲပရင်ဒုဋ္ဌာနီလာဂေါ်မုတ်ဥတ္တဖျားမဆလို့ဗရမများကြောက်မြတ်ယရနာများထွက်တော့ကြောက်တွင်းများအများအပြားရှိပြီးထိုကြောက်မြတ်ယရနာတွင်နေဟာလဲအားလုံးလိုလိုပင်စောပွားပိုင်ဖြစ်ကြောင်းပြောပါတယ်စောပွားကြီးဟာအသက်အရွယ်ကြီးတာကတကြောင်အလှဒါနနဲ့ကုန်ကြရတာကတပါအခြားသောဝါကြွားသုံးဖြုံခြင်းများမပြုဘဲပစ္စည်းပန္နာတိုးပွားခြင်းမှာလောဘစိတ်မရှိတာမို့ပိုင်ဆိုင်တဲ့ယတနာကြောက်တွင်းများကိုတူးဖို့ယူငင်စေခြင်းမရှိဘဲအဆောင်ရှောက်များထားလို့၎င်းတို့စားနိုင်ုံအပဤကလောက်သာတူးယူရောင်းချစားစေဟုအခွင့်အရေးပေးထားကြောင်းပြောပါတယ်ယူသားတဲ့အဆောင်ရှောက်အမှုရန်ဒီဟာမမြင်ကြွယ်ရာ၌ပင်ကောက်ကျစ်ဆင်းလဲသောစိတ်မထားဘဲစားလောက်တောက်လောက်ယုံဖို့ယူစားသုံးခဲ့ပါလျက်နဲ့တခါတည်းရမှာအထူးအမြတ်အဖိုးတိုက်အဖိုးတန်ကြောက်မြတ်ယရနာတွေကိုရရင်တော့နင်းထိုက်စူးတန်ဖြစ်တယ်ဆိုပြီးရောင်းချခြင်းမပြုဘဲစော်ပွားကြီးထံကိုသာယူသွားစွာလာရောက်ဆက်သကြကြောင်းပြောပါတယ်၎င်းအမှုရန်သားတို့ဟာတစ်နှစ်လုံးမိမိတို့ထိုက်တန်သလောက်ရတဲ့ကြောက်မြတ်ယရနာများကိုစူးစောင်းပြီးမိုးပြဲမြို့နယ်15မိုင်ဝေးကွာသောပေါ်တော်မူစူတောင်းပြည့်ဖျားပွဲမှာဗရမားပွဲခေါ်ကြောက်ရောင်းဝယ်ပွဲကြီးတစ်ခုကိုကြီးကျယ်စွာကျင်းပကြကြောင်းပြောပါတယ်အမှန်နှစ်ကထိုပွဲတော်ကြီးကိုကျင်းပရမှာရဏကြောက်ကောင်းများအယောင်းဝယ်ဖြစ်သောဗရမားပွဲ၌နှစ်တိုင်းထက်ကောင်းတဲ့ဗရမားကြောင်းဤများနီလာနှင့်ကြောက်စိမ့်များအမြောက်များရရှိကြတာမူအယောင်းဝယ်အထူးကောင်းနေစဉ်ရောင်းချသူတို့လက်မှတ်တော်၎င်းဝယ်ယူသူတို့လက်မှတ်တော်၎င်းကြောက်ကောင်းအဖိုးတန်များဟာထူးဆန်းစွာပျောက်ဆုံးကြပြီးတော့စော်ပွားချီထံတွင်ပါလာတဲ့အဖိုးတန်ရဏများနှင့်အခြားသောနေစားမျိုးစားစော်ပွားအစရှိတဲ့ဧည့်သည်များထံမှပါလာတဲ့အဖိုးတန်ရဏပစ္စည်းများဟာထူးဆန်းစွာပျောက်ဆုံးမှုအတွက်အမှုတမ်းများကကြိုးစားစုံစမ်းထောက်လှမ်းပေမဲ့မပေါ်ပေါက်ခဲ့ကြောင်းပြောပါတယ်။ဒါနဲ့ပဲလက်လျှော့ရတော့မလို့ရှိနေစဉ်ယခုတပံမိုးပြဲစော်ပွားကြီးရဲ့ဟော်နန်းတော်ပေါ်၌တောင်ဆက်လက်ပြီးတော့ပျောက်ဆုံးနေပြန်ကြောင်းညှို့ဝက်ဗန္တာတော်တိုက်ကိုစော်ပွားကြီးမှတပါဘယ်သူမှမသိရပေမဲ့လေယရနာပစ္စည်းတွေဟာတစတစယော်ပါလာတာကိုတွေ့ရတာမို့စော်ပွားကြီးကိုယ်တိုင်အထူးဆောင်ရှောက်နေရကတညမှာတော့ဗန္တာတော်တိုက်အတွင်းကနေမဲနှက်တဲ့သတ္တဝါကြီးတစ်ကောင်ကိုတွေ့ရတာမို့စော်ပွားကြီးဟာထိတ်လန့်သွားမိပြီးယခုတိုင်ထိုသဏ္ဍာန်ကြီးကိုမျက်စိမှမြင်ရောက်ပြီးနှလုံးမသားမရဖြစ်ရကြောင်းပြောပြပါတယ်။တခါတရံမှလည်းသူ့ရဲ့လက်တမ်းမှအမြဲဝတ်ဆင်ထားတဲ့ကြောင်မျက်ရှင်လက်ဝတ်ရည်နာကိုတစုံတစ်ယောက်ကချွတ်ယူရန်ကြိုးစားနေတယ်လို့ထင်ရကြောင်းစော်ပွားကြီးဟာလူကိုမမြင်ရဘဲအေးဆက်တဲ့လက်တစ်ခုကသူ့ရဲ့လက်ဝတ်ရည်နာကိုကင်တွယ်ချွတ်ယူရန်စွဲငင်နေခြင်းကိုမပြတ်ခံရလျက်ထိုတို့ခံရတိုင်းလည်းကြက်သီးမှွင်းခြင်းတစ်ဖြန်းဖြန်းထလို့ထိတ်လန့်ကြောက်ရွံ့ခြင်းများကြောက်ဖြားလန့်ဖြားဖြားနေသလိုတနည်းတခြားမစားနိုင်မတော့နိုင်ကဒုံကြီးဖြစ်နေရကြောင်းပြောပါတယ်။ဒါတော့စောခွန်မြတ်ဟာအင်္ဂလန်မှာပညာသင်ယူခဲ့ရတဲ့အတိုင်းခမဲတော်ကိုဆုံးတစီအစရှိတဲ့နာနာဘာဝပယောဂများနှောက်ယှက်တယ်လို့အယူမရှိပဲခြောက်လုံးမြူတီကန်ကန်နဲ့ခမဲတော်အပားမှာကိုယ်တိုင်စောင့်ရှောက်ပြီးရောက်လာတဲ့ရန်သူကိုဖမ်းဆီးရန်အားထုတ်နေကြောင်းများကြားသိရပါတယ်။ကျေးဇူးရှင်ဆရာကြီးကစော်ပွားကြီးကိုဂမုံပေါင်းတစ်ထောင်ဖြင့်စီရင်တဲ့ဈေးနဲ့ရေစင်တစ်ခွက်မျှသာတိုက်လျက်ဆရာကြီးလက်သုံးဂုံတော်ပတိကိုပေးအပ်လို့တို့ပတိနဲ့မြတ်စွာဘုရားကိုအာယုံထားပြီးဂုံတော်များကိုပွားများနေရန်ယခုချိန်မှစလို့စော်ပွားကြီးအပါကိုရန်သူအနှောက်အယှက်များလာနိုင်တော့မီမဟုတ်ကြောင်းအခြားပြုဝယ်ကိစ္စကြံသမျှကိုကျွန်တော်ကိုယ်ကိုယ်လေးကိုဆက်လက်ဆောင်ရွက်ပေးစီမိဖြစ်ကြောင်းပြောကြားနှစ်သိမ့်စီခြင်းဖြင့်စော်ပွားကြီးဟာတိတိတသာစိတ်တည်ငြိမ်အေးချမ်းသွားပြီးလက်ဝတ်ရတနာကိုလာရောက်ချစ်ယူခြင်းမခံရသည့်အတွက်လည်းအထက်ကကဲ့သို့ကြောက်ရွံ့တုန်လှုပ်ခြင်းမရှိတော့ပဲစောခွန်မြတ်ကလည်းခမဲတော်အနီးမှာကျောင်းလုံးမျိုးကြီးတကန်ကန်နဲ့ကန်လို့ဆောင်းလျှောက်ခြင်းမပြုရတော့တာမို့ကျွန်တော်နဲ့ပဲအခါများစွာစောခွန်မြတ်နဲ့အလန်းသိမ့်လို့နေပါတော့တယ်။ဆရာလေးခမဲတော်ဖေကတော့အတော်ပဲနေထိုင်ကောင်းသွားပြီ။ကြည်စမ်းပါဦး။ပြုံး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 နဲ့စကားပြောနေတယ်။တလောရလို့ဖြစ်ရင်ခံများခက်ရကြီးရဲ့လို့တွေးပူနေတာအဗျ။ခမဲတော်ရဲ့မျက်နှာကအကြောက်လွန်နေတဲ့လူမမာလို့တခါတည်းဖြူယော်နေတော့တာပဲ။ခုတော့ဘာဆေးမှလည်းမတောက်ပဲနဲ့ကြောက်တဲ့စိတ်ကမရှိတော့ဘူး။ပဂရီလူကောင်းဖြစ်ပြီးမျက်နှာကလည်းအင်မတန်ကျမ်းမာနေတဲ့လူလူသွေးရောင်လွှမ်းနေတယ်။ဆရာကြီးတိုက်တဲ့ရေတစ်ခွက်ကဆဆပရီလာသွေးစေးတကူထက်တောင်ကြီးပါလားဗျ။စောခွန်မြတ်ကဒီလိုပြောလျာကျွန်တော်လည်းအယူတန်နဲ့စောခွန်မြတ်ကိုကြည်ပြီးတော့ပြုံးမိပါတယ်။က
ကျွန်တော်တို့ဂျေဇုရှင်ဆရာကြီးကဗျောဂဝေဒနာမှန်သမျှဒီလိုရေမှန်းတစ်ခွက်ထဲနဲ့တက်တန်အောင်ကုခဲ့တာကြီးပဲ။စောဝါကြီးကလည်းတရဏဂုံ၃ပါးနဲ့၅ပါးသီလကိုအထူးလုံခြုံတဲ့ပုဂ္ဂိုလ်ကြီးမျိုးဒီမျှလောက်ခံရတာပဲစောခွန်မြတ်ရဲ့။ဒီလိုပြောတော့စောခွန်မြတ်ဟာခက်ပြုံးမြုပ်နဲ့စဉ်းစားနေပြီမှ။ဗျောဂဗျောဂအဲ့ဒီဗျောဂဆိုတာဘာကိုခေါ်တာလဲဆရာလေးရဲ့။တစီချောက်တယ်ဆိုတာမျိုးလား။တို့တို့အယုံကြည်မရှိတဲ့အောင်မျက်နှာနဲ့မေးမြန်းပါလေ။ဗျောဂဆိုတာဆုံးတစီကဝေမိတ်ဆာနဲ့များပူးရှင်ဖန်ဆာခြင်းတဘောဆိုတယ်ကွဒါဖြင့်ကျွန်တော်ရဲ့ခမဲတော်ကြီးရဲ့ဝေဒနာကလည်းပယောဂအစွဲလို့ဆရာလေးကဆိုတယ်ပေါ့ဟုတ်တယ်လေစောခွန်မြတ်ရဲ့ပယောဂအစွဲပဲအခုတော့ချမ်းသာရနေပါပြီစောခွန်မြတ်ကအင်္ဂလန်ကပြန်လာတဲ့သူမျိုးဒါဒီအယူမရှိဘူးလို့ပြောကျင်တယ်မဟုတ်လားအစကတော့ဆရာလေးထင်တယ်လို့အယူမရှိတဲ့အကြောင်းပြောကျင်ပါတယ်ဒါပေမဲ့လည်းခမဲတော်ရဲ့ဝေဒနာတက်တာတာမျက်မြင်ဖြစ်နေတော့လေလုံးလုံးအယုံကြည်မရှိဘူးလို့မပြောဝင်ဖြစ်နေတာပဲ။နောက်ပြီးတော့အဲ့ဒီဘယောဂဆိုတာဘာလဲ။ပညာတစ်မျိုးလား။ဒီပညာမျိုးကိုဘယ်လိုနေရာမှာသင်နိုင်လဲ။ဒီပညာရဲ့အကျိုးကျေးဇူးကဘာရှိလဲ။ဩမေးစရာတွေကတော့အများကြီးပေါ့ဆရာလေးရဲ့။ဆရာလေးစိတ်ရှိရှိနဲ့ပြောပြရင်ကျွန်တော်ယုံကြည်သင့်မယုံကြည်သင့်ဆုံးဖြတ်နိုင်မှာပဲ။ဒီလိုသောခွန်မြတ်ရဲ့လောကီပညာတရက်ပါပဲ။ဒါပေမဲ့ဆရာလေးတို့လိုအထက်လန်းဆရာများနဲ့ဆိုရင်တော့အဲ့ဒီပညာမျိုးကမအပ်ဆက်ဘူး။ယုံညာနဲ့ပညာရဲ့များဖြစ်လို့သူတော်ကောင်းနဲ့ဖရာလူမှန်သမျှဘယ်သူမှဒီပညာမျိုးကိုလိုက်စားလို့မရှိဘူးစင်စစ်အောက်လိုင်းပညာလို့ခေါ်တဲ့မိစ္ဆာညစ်ကျူးမကောင်းမှုများပွားရာအဲ့ဒီပညာတွေကိုလိုက်စားတက်မြောက်ခြင်းရင်အောက်လိုင်းပညာတွေထံမှာသင်ကြားယူနိုင်တာမျိုးပေါ့လေအောက်လိုင်းပညာဘလူဆွမ်းလေဗျအောက်လိုင်းပညာစနစ်အတိုင်းစီရင်တဲ့စေဝါအင်းအိုင်နေနဲ့ဆုံးတိုက်နှက်တိုက်ကြိုက်တယ်လို့တစ်ဖက်သားဒုက္ခရောက်အောင်ညှင်းဆဲနှိပ်စက်နိုင်တယ်အောင်လိုင်းပညာတဲ့တူကသူ့အိမ်ထဲမှာသူကောင်းကောင်းနေတဲ့လူတယောက်ကိုအဝေးကနေလှမ်းပြီးတော့အပင်းသွင်းနိုင်တယ်။အနီးကပ်ပြီးတော့လည်းအပင်းသွင်းနိုင်တယ်။သူတို့သွင်းလိုက်တဲ့အပင်းတုံးကြီးကဘလောက်ပဲကြီးတဲ့သွေးရဲရဲတန်ရဲရဲအသားတုံးကြီးဖြစ်နေပါစေ။သူတို့လက်ဝါးပေါ်တင်ပြီးတော့မန်းမှုပုတ်ချေလိုက်ရင်တဖြည်းဖြည်းသေးငယ်ပြီးတော့လုံးလုံးပြောက်သွားတယ်။အဲ့ဒီနောက်တော့သူတို့လှုပ်ချင်တဲ့လူရဲ့ဝမ်းထဲကိုတနည်းနည်းနဲ့ဝင်သွားတာပဲ။အဲ့ဒီလူအပင်းဝင်သွားပြီဆိုရင်တော့ဒီလူကိုသူတို့စီရင်ခြင်းတလို့စီရင်လို့ရသွားပြီပေါ့။ယူအောင်လဲတတ်နိုင်တယ်။ဒီအောင်လဲတက်နိုင်တယ်အလိုလိုနေရင်းနဲ့ငူအောင်ရေအောင်ထိတ်လန့်တုံလုံးအောင်လုပ်နိုင်တယ်လူတူကိုအမုန်းတိုက်နိုင်တယ်ချစ်အောင်လဲတိုက်နိုင်တယ်အင်မတန်ကျယ်ဝန်းတာပဲသောခွန်မြတ်ရဲ့အောင်လန်းပညာရဲ့အံ့ဖွယ်တရေတွေကိုပြောမယ်ဆိုရင်ကိုယ်နိုင်ွယ်ရာမရှိပါဘူးဒီလိုဆိုရင်တော့လေအင်မတန်အဖိုးတန်တဲ့ပညာမျိုးပေါ်ဆရာလေးရဲ့အနောက်နိုင်ငံတွေမှာအထူးထူးတူအမြဲကြံစီနေတဲ့လောကရဲ့ပညာဆရာကြီးတွေဟာတဘာဝဓမ္မတွေကိုအခြေကျကျစုံစမ်းပြီးလူမသိနိုင်တဲ့နီးလူတွေကိုပြန်ရှင်အောင်ပြုပြင်ယူတဲ့နီးပဂရိလူတူဦးတယောက်ဖြစ်လာနိုင်တဲ့နီးမျိုးတွေကိုမနာမနေစ조사ကြံစီနေခဲ့ကြတာတော့မအောင်မြင်နိုင်မဲအခုတည်းထိအမျိုးမျိုးစေဝါကရိယာတွေလျက်စစ်တတ်တယ်အကြံဉာဏ်တွေသုံးပြီးတော့လုံးမန်းနေကြစေပဲအခုဆရာလေးပြောသလိုဆိုရင်တော့အဲ့ဒီလောကဒတ်ဆရာကြီးတွေကပဲအောက်လန်းပညာတွေကိုအားထားပြီးတော့နေတည်ရည်တွေယူရတော့မလို့ဖြစ်နေပြီဒီတိုင်းမှန်ရင်တော့အောက်လန်းပညာဟာကမ္ဘာသုံးအဖိုးတန်ပညာတည်းရမဖြစ်ထိုက်ဘူးလားဆရာရဲ့ကျုပ်လည်းအင်္ဂလိပ်စာတက်တယောက်မှုစောခွန်မြတ်ပြောတဲ့လောကဒတ်ဆရာကြီးတွေအကြောင်းကြားဘူးဖတ်ဘူးပါတယ်။သဘောချင်းတူတူလိုရှိပေမဲ့စင်စစ်တော့လောကဒတ်ဆရာကြီးတွေဟာသဘာဝဓမ္မကိုလိုက်ပြီးတော့လောကဒတ်နီးနဲ့ပြုပြင်တဲ့စနစ်ကိုအသုံးပြုတယ်။ကျုပ်တို့မြန်မာပြည်ကလောကီပညာရှင်တွေအနောက်နိုင်ငံစနစ်လိုဖန်ပြွန်ဖန်ပြူးအမျိုးမျိုးလက်စစ်ကျိုးမိုးကျိုးတက်အသွေးတွေအဲ့ဒါတွေမလိုဘူး။ဂါထာအင်းအိုင်စေဝါအဆောင်အနေငယ်နဲ့ကိစ္စပြီးနိုင်တယ်။လူတွေကိုထလာအောင်ဖုတ်သွင်းဖို့ကဘာမှမခဲရင်ဘူး။တခါတလေမှာသူ့အလိုလျောက်ဝင်လာနိုင်တယ်ပဂရိလူတူနဲ့နဖူးစာစုံပြီးတော့သားသမီးတော်ရတတ်သေးတယ်စောခွန်မြတ်ရဲ့အနောက်နိုင်ငံသားတွေကလှည့်စစ်တဲ့ပညာနဲ့လူတူတယောက်ကိုကိုဖြောက်အောင်ဖြောက်နိုင်တယ်လို့ကျုပ်တို့မြန်မာပညာသည်တွေလောကီပညာသည်တွေအွန်လိုင်းပညာသည်တွေအမျိုးမျိုးပေါ့လေသူတို့တွေဟာလည်းကိုဖြောက်နိုင်ကြတာပဲအနောက်နိုင်ငံစနစ်ကမှလှည့်စစ်တဲ့မပိုင်မဖြစ်လို့ခဲရင်ပါသေးတယ်ကျုပ်တို့စီမှာတော့ကိုပြောက်တဲ့စီးလေးတစ်ခွက်ကိုနဖူးမှာတို့လိုက်ရုံနဲ့တခါတည်းကိစ္စပြီးတော့တာပဲစောခွန်မြတ်ပြောတဲ့အနောက်နိုင်ငံကကိုပြောက်အောင်လုပ်တဲ့နီးနဲ့ကျုပ်တို့မြန်မာများရဲ့လောကီပညာရေးဟာကိုပြောက်စီနိုင်တဲ့စီးနီးတွေဟာနီးစနစ်ချင်းနည်းနည်းမှအကျုံးမှုဝင်မှုတလန်းစီဖြစ်နေတယ်။စောခွန်မြတ်ကအင်္ဂလိပ်စာတတ်မှုလောကဒတ်ပညာကိုသာပိုပြီးယုံမယ်။ဆရာလေးပြောတဲ့လောကီပညာတွေကဒီလိုဖြစ်နိုင်တာကိုကိုတွေမဟုတ်လို့ဘုံငနဲ့ယုံကြည်နိုင်မှာမဟုတ်ဘူးလေ။ဒါပေမဲ့လည်းယုံကြည်လောက်တဲ့ကိုတွေအဖြစ်ပြက်နဲ့မကြမီကြုံတွေ့ရတော့မှာပါ။ဒါကြောင့်ကျွန်တော်ကစူးစမ်းပြီးတော့လက်တွေ့မျက်မြင်စောခွန်မြတ်ကိုပြပေးခဲ့ဦးမှာပေါ့။အော်ဒါဖြင့်ဆရာလေးဒီပညာတွေဆရာလေးကတတ်တယ်ဆိုပါတော့ဒါလို့ဆိုရင်တော့ခက်မြန်မြန်လေးကြည့်ပြရစေကျွန်တော်ကအယူတန်တာလည်းမဟုတ်ဘူးဗျာ
မျက်မြင်ကိုယ်တွေ့မဟုတ်ရင်တိတ်ပြီးယုံကြည်ခြင်းနဲ့စိတ်မရှိလို့သိရပါစေမယ်ဆောခွန်မြတ်ရဲ့ဒါပေမဲ့လောကီပညာရည်တည်တဲ့မှာအောင်လန်းပညာကိုဆရာလေးတို့ကမလိုက်စားဘူးတက်လည်းမတက်ဘူးမတက်ပေမဲ့အထက်လန်းဆရာဖြစ်နေလို့အဲ့ဒီအောင်လန်းပညာတွေကိုတော့အမြဲလွှမ်းမိုးဖျက်ဆီးနိုင်တဲ့တတ်သိရှိတယ်တာမန်လူတွေကိုသူတို့ပညာနဲ့နှိမ့်ဆက်ထားတာကိုဆရာလေးတို့အထက်လန်းသမားကယ်ဆယ်ဆောင်ရှောက်နိုင်တယ်ဒီလိုသူတို့အလုပ်ကိုဆရာလေးတို့ကဝင်ပြီးတော့နှောက်ယှက်ဖျက်ဆီးပကောလို့သူတို့ကဆရာလေးတို့ကိုရန်ညှိုးထားပြီးမစော်ကားဝတ်ဘူးကွယ်တကယ်လို့တယောက်နဲ့တယောက်ရင်ဆိုင်တွေ့နေသည့်တိုင်အောင်သူတို့ကပုံရှောင်ပြီးအောက်ကျသွားကြတယ်ဆရာလေးတို့ကလည်းသူတို့ကိုနိုင်နိုင်မငင်းစေရဘူးအထူးဆောင်ဆောင်ငဲညာပြီးတစ္ဆာတီးရတယ်ဒါဖြင့်သူတို့ကအထက်လန်းဆရာမှမသိရင်ဒါမှမဟုတ်ဆရာလေးတို့ကလည်းသူတို့ကိုအောင်လန်းပညာတွေမှမသိရင်တယောက်ယောက်ဘယ်လိုလုပ်ပြီးရှောင်ကြမလဲဟာသိတာဗောစောခွန်မြတ်ရဲ့အောင်လန်းပညာတွေမှန်ရင်ရုပ်ဆွအစုံအိမ်တလိမ့်ဆုံးဝမ်တွင်ဆုံးကစပြီးဆန္ဒကျိုးစီးတဲ့ကဝေဇောဂဏီအထိအထက်လန်းဆရာမှသိပြီးကျန်းတဲ့ပြည့်တဲ့တော့မထိုင်ဝတ်ဘူးနောက်ပြီးသူတို့ရဲ့မျက်စိတငယ်အိမ်ဟာစောက်ထိုးဖြစ်နေတဲ့အတွက်လူရိတ်ထင်တဲ့အခါသူတို့တငယ်အိမ်ထဲမှာဇောက်ထိုးကြီးပေါ်နေတာထင်ရှားတယ်။ဒါကြောင့်လူသိမှဆိုတဲ့အတွက်တော်ယုံလူတွေနဲ့တောင်မှနီနီကကမျက်လုံးချင်းဆိုင်ပြီးသူတို့ကစကားပြောလို့မရှိဘူး။သူတို့ကပဲဥအောင်မျက်နှာလွှဲတတ်ကြတယ်။ကျုပ်တို့အထန်လန်းဆရာတွေကတော့ပညာတဲ့ဆုံးကဝေတွေကိုအဝေးရမြင်ုံနဲ့သိနိုင်တဲ့တတ်သိရှိတယ်။သူတို့မှပညာအမှုအရင်လိုက်ပြီးတော့သူတို့ရဲ့ထိတ်မှအမောက်ကြီးအမောက်ငယ်လေးအမြဲပေါ်နေတာကိုတာမန်လူတွေမမြင်နိုင်ဘူး။ဒါပေမဲ့ကျုပ်တို့လိုအထန်လန်းဆရာတွေကတော့မမြင်ချင်လို့တောင်မနေရဘူး။တွေ့နေမြင်နေရတော့ဘသူဟာဆုံးဘသူဟာကဝေးလို့တခြားမသိတဲ့သူတွေကိုတော့ပြောပြလို့မရဘူးပေါ့တစ္ဆာစောင့်သိရတယ်လေဟုတ်ပါပြီဆရာလေးဆရာလေးတို့လိုအထက်လန်းဆရာမှန်သမျှကိုသူတို့ကကြောက်ရတာပေါ့အဲဒါလိုတော့လေတချို့ချမယူဆနဲ့စောခွန်မြတ်ရဲ့အထက်လန်းဆရာစုတိုင်းလေကွက်တီရတော့မနိုင်နိုင်ဘူးနင်းနေတက်တာကိုမင်းများတက်ကြွန်လီဟန်ဟိဟန်ထုတ်နေတဲ့အထက်လန်းဆရာရောင်တွေလည်းရှိသေးတယ်နောက်ပြီးတော့စီကန်းစနစ်မကျတဲ့ဆရာတွေတစ္ဆာနေတဲ့ဆရာတွေကိုချင်းတရားချုံရင်းပြပြပူးတဲ့ဆရာတွေပညာနုငယ်တဲ့ဆရာတွေနဲ့ကြတော့သူတို့ကအေးတာပြီးအကြီးကျယ်လွှမ်းမိုးသွားပြန်ရောအာတဲ့လဲဇရာရှုပ်ပါလားဒါပေမဲ့ဆရာလေးပြောသလိုဖြစ်ရင်သူတို့အောက်လန်းပညာတွေတွေကအတော်လဲထူးဆန်းအံ့ဩစရာကောင်းပြီးကြောက်ရွံ့မှုလည်းကောင်းတယ်နော်အင်းမော်လေးထူးဆန်းတာတွေကိုစောခွန်မြဲမကြခင်ငြင်းရပါလိမ့်မယ်ဒီဟွန်နန်းတော်တွေမှာထူးဆန်းတဲ့ကိစ္စတစ်ခုဆောင်ရွက်ပေးရမယ်တောင်းပေါ့ဆရာလေးလက်ထက်မှာအခုရှိနေပြီဒီတော့မှပဲစောခွန်မြဲယုံကြည်နိုင်မှုအတွက်အကွက်ဆိုင်လာပါလိမ့်မယ်ဟုတ်ပါပြီကျေးဇူးပါပဲဆရာလေးရေဒါနဲ့ခမဲတော်ကြီးကိုတော့စိတ်ချလို့ရပါပြီနော်ဟုတ်ကဲ့ပါစောခွန်မြတ်စောပွားကြီးအတွက်ကစိုးရင်စရာမရှိတော့ဘူးစိတ်ချရပါပြီဒါပေမဲ့လည်းဒီဟော်နန်းထဲမှာမရှင်းလင်းတဲ့အရှုပ်မီးပွားကလေးတွေရှိနေသေးတယ်ဒီတိုင်းထားရင်တော့မီးပွားကလေးကတစားတစားမီးတောင်ကြီးဖြစ်ပြီးဟော်နန်းတစ်ခုလုံးလောင်ကျွမ်းလိမ့်မယ်ဒါဖြင့်လှုပ်ဆောင်ပါအောင်ဆရာလေးရေကျွန်တော်လည်းတတိတော့မနေပါဘူးလူချင်းရှင်လို့ရရင်တော့ဘာပဲဖြစ်ဖြစ်စွန့်ဝတ်ပါတယ်ခုလိုမဥမလဲနဲ့အကောင့်ထဲမမြင်ရတဲ့ကိစ္စမျိုးတော့ဘာမှမလုပ်တတ်ဘူးဗျ။အဲဒါနဲ့စောခွန်မြတ်ကြီးဆရာလေးတခုလောက်မေးပါရစေ။စောခွန်မြတ်ရဲ့နောင်တော်သုံးပါးတည်ဆုံးရတဲ့အခါစောခွန်မြတ်ကဒီဟော်နန်းမှာရှိလား။မရှိဘူးဗျ။ကျွန်တော်ငယ်ငယ်လေးတည်းကအင်္ဂလန်ရောက်နေတာပဲ။ဒါနဲ့အဲ့ဒီနောင်တော်တွေမှာရောသားသမီးတွေကြံရစ်သေးလား။မကြံပါဘူး။နောင်တော်အကြီးဆုံးကတော့စောမြတ်ကြီးဆိုတဲ့ကျင်ရတော်တစ်ပါးကြံရစ်တယ်။သားသမီးတော့တယောက်မှမရှိဘူး။အေးစောမြကြီးဆိုတာလေတောင်ပိုင်းကစောဘွားတူရဲ့တမီးတော်ပါပဲ။နောင်တော်မရှိတော့တဲ့နောက်ခမဲတော်ကသူ့ချွေးမတော်ကိုအေးတည်ယူမြှောက်စားတယ်။ဒါပေမဲ့စောမြကြီးကနောင်တော်အတွက်စိတ်ဒဇနာကြပြီးမကြမီတည်ဆုံးသွားတယ်။သူ့ခမရနောင်တော်ကြီးကိုအင်မတန်ချစ်ရှာတယ်လေ။နောင်တော်ကြီးရဲ့အလိုကိုလိုက်ပြီးတော့အကြိုက်ကိုအမျိုးမျိုးပြုစုတယ်။နောင်တော်ကြီးကတော့သူချစ်တယ်လို့မချစ်တယ်လို့ပြောကြတာပဲ။အရွယ်ကလည်းထက်တုံမြတ်တုံအရွယ်။စောဘွားသားအကြမိုင်းလည်းဖြစ်နေပြန်။အပျော်ပါအတော့စားတွေကလည်းတဖက်ဆိုတော့စောမြကြီးရဲ့အချစ်နဲ့ညီမျှအောင်မလိုက်နိုင်ပဲအတောက်စားအပြော်ပါဘက်ကိုပါသွားတယ်ထင်ပါရဲ့စင်စစ်မချစ်ဘူးတော့လည်းမဟုတ်ပါဘူးတေငန်ကြီးတော့လည်းသူ့ပါဇက်ကစောမြကြီးမောင်တော်မှားပြီဆိုပြီးမိတန်းရင်တေသွားရှာတယ်တဲ့နေစမအောင်အဲ့ဒီနောင်တော်ကြီးကတောထဲမှာတောလင်ရင်တေရတယ်ဆိုဟုတ်ပါတယ်နောင်တော်ကြီးရဲ့ဝါသနာကမကြမကြတောလေပြီးတော့တောဘက်ကြီးတွေတောကျွဲကြီးတွေကိုတွေ့ရင်တနတ်နဲ့ပြစ်တတ်တာမျိုးအဲ့လိုဝါသနာတော့မရှိဘူးဗျနေစမအောင်အဲ့ဒီနောင်တော်ကြီးကတောထဲမှာတောလင်ရင်တေရတယ်ဆိုဟုတ်ပါတယ်ဆရာလေး။နောင်တော်ကြီးရဲ့ဝါသနာကမကြမကြတော့လေတယ်။တောဝက်ကြီးတွေတောကျွဲကြီးတွေကိုတွေ့ရင်သူကတနက်နဲ့မဖြစ်ဘူး။ဒလကျန်းမြင်းစီးလိုက်သွားပြီးလက်ထဲကမိုးနဲ့လှန်ကြီးနဲ့အသေးထိုးတတ်ရမှခြေနဲ့တာ။သူ့မြင်းနေရဝက်ပတ်တဲ့ဒဏ်ရာ၊ကျွဲဝေးတဲ့ဒဏ်ရာတွေနဲ့တေးရတာအတော်များတယ်။မတေးဘဲအကျိုးပဲဖြစ်နေတာတွေလည်းအပုံမော့လေ။သူတေးရတာကလည်းတောလိုက်သွားရင်နဲ့အတော်ကြီးတဲ့ဝက်ကြီးကိုမြင်းစီးပြီးလှန်နဲ့လိုက်ထိုးမှာဝက်ကကြောက်အားလန့်အားနဲ့ခုခံပြီးလှန်ပတ်လိုက်တယ်လေ။မြင်းကိုပတ်မိပြီးတော့မြင်းကြီးလည်းလက်ထောက်လဲလို့နောင်တော်လည်းအရှိ့ကိုအားလုံးအကြ
လက်ကလှန်ကြီးနဲ့ဝက်ကိုတအားကုန်ထိုးတာပေါ့ဝက်ကလည်းသွေးယူတန်းယူနဲ့ပြန်ပတ်လိုက်တော့ချက်ကောင်းထိပ်ပြီးတေးရတာပါပဲတတော်ရဲစမ်းတတိရှိတဲ့သူပဲဒါနဲ့နောင်တော့အငငယ်နှစ်ယောက်ကဟောတာသမီးကြံရည်လားအာသူတို့နှစ်ယောက်ကလူပြိုတွေပါအော်အော်ဒါနဲ့စကားမဆက်ဒီနှစ်ဖျားပွဲနဲ့ပြမြားပွဲဖြစ်ဖို့နီးပြီလားနီးနေပါပြီဆရာလေးအခုလုံနေတဲ့တဲတွေပါတွေထိုးနေကုန်ပြီလေစံကားရဲ့လောက်တ
တို့အခံကူးလာခဲ့ပါဘာကိစ္စလို့လဲဆရာလေးရဲ့အိုးစောခွန်မျက်မြင်ဖြစ်အောင်ပြကြည့်လို့ပါကျုပ်တို့ဘာသာလုတ်သွားရင်လည်းပြီးတယ်ဒါပေမဲ့ဘာမဆိုကိုယ်တိုင်တွေ့မြင်မှယုံကြည်နိုင်မယ်ဆိုရဲစောခွန်ရဲ့ဇွဲကိုချွတ်ချင်တယ်ပြီးတော့လေဒီပညာမျိုးဟာတလောက်တောင်ဆွမ်းလာဆိုတာလည်းသိစေချင်တယ်အဲ့ဒါကြောင့်ခေါ်ရတာပဲဟာဒါဖြစ်လာမှာပေါ့ဆရာလေးရဲ့ကျွန်တော်ကသိမြင်နေတာပဲကျွန်တော်လည်းထိုနေ့ညအလုပ်ကိုစတင်လုပ်ကင်ရတော့မိဖြစ်တာမို့ကျေးဇူးရှင်ဆရာကြီးတင်ကြားပေးထားတဲ့အမိန့်များကိုနာခံပြီးထိုနေ့ညဟုအသုံးပြုရန်လက်နက်ကိရိယာတည်းဟူသောဒိမဆက်ခုအင်းတော်ကြီးနှင့်လက်ဖွဲ့ကျော်အိစာတရားစည်းကြိမ်များကိုအသင့်ပြင်ဆင်ပြီးအထက်ဆရာကြီးများနှင့်အနန္တ၅ပါးတို့ကိုကတော်ပွဲနှင့်ကတော်ပါရီအထက်နှက်ကြီးများကိုအမိန့်ပြန်ပြီးအင်းနှင့်လက်ဖွဲ့စည်းကြိမ်တို့ကိုတိတ်တိတ်တင်ကဂါရာများကျူးနေခြင်းဖြင့်အချိန်ကုန်လို့တစတစညှိနှက်ပြီးဟော်နန်းကြီးတစ်ခုလုံးလည်းတိတ်ဆိတ်၍လာပါတယ်ကျေးဇူးရှင်ဆရာကြီးကတော့အဆအဆအယားယားကျွန်တော်အားမှားကြားပြီးဖြစ်တာမို့ထုံးစံအတိုင်းပဲဖရာကန်းကိုဝင်ပြီးအဋိဌံပတိစိတ်နေပြီးဖြစ်ပါတယ်ကျွန်တော်ရဲ့အနီးပါးမှာတော့တပည့်ငယ်ကလေးနှစ်ယောက်မှတပါအခြားဘသူမှမရှိပဲဖြစ်နေပါတယ်အချိန်လဲတစတစတိတ်ဆိတ်ပြီးတော့ညှိနှက်လာခဲ့ပါပြီကျွန်တော်လဲစောခွန်မြတ်လာချိန်ကိုစောင့်ညှော်လို့နေပါတယ်ဒီလိုနဲ့ပဲတခဏများကြာတော့ကျွန်တော်တို့နေတဲ့အဆောင်တကားကိုဖြင်းချင်းစွာတွန်းဖွင့်ပြီးကျေးဇူးမကြအောင်ဝင်လာတဲ့စောခွန်မြတ်ကိုတွေ့မြင်ရပါတယ်။စောခွန်မြတ်ကြီးရောက်လာပြီလား။ကျုပ်မျှော်နေတာအတော်ကြာပြီ။ကဲအစင်းနဲ့မထွက်ကြစို့။ဒါနဲ့စောခွန်မြတ်လာတော့ဟော်နန်းတော်ပေါ်မှာရှိတဲ့လူတွေအားလုံးအိပ်ပျော်နေကြပြီနော်။ဟုတ်တယ်။အားလုံးပဲအတုံးယုံအိမ်မောကြနေကုန်ပြီ။ကျွန်တော်တို့ဒီနေ့တော်တော်ကိုအိပ်ချင်နေတာ။ဆရာလေးကြီးလာခြင်းနဲ့ဇွဲကြောင့်သာမနေကြိုးစားပြီးတော့ကြိတ်မိတ်ပြီးအောင်းဤထားရတယ်။ကဲကဲဒါဖြင့်လာ။သွားကြစို့ဟေ့။တပည့်တို့ကြီးမင်းတို့ခြေတံမကြရစေနဲ့နော်။ကဲစောခွန်မြတ်ကဗန္နာတိုက်ရှိတဲ့နေရာကိုရှေ့ရနေလမ်းပြပြီးသွားဒါနဲ့ဗန္နာကမ်းမှာမီးထွန်းထားရဲ့လားထွန်းလာပါလေဆရာလေးထွန်းလာမှဒိုင်နမိုနဲ့အားပေးပြီးတညာလုံးကိုမီးအလင်းထွန်းစေတယ်ဒီဗန္နာတိုက်ဟာအစားဒီနေရာမဟုတ်ဘူးဆရာလေးရဲ့ခမဲတော်အဆောင်နဲ့ကက်ရဲ့အုတ်တိုက်နဲ့ပြုတ်လုထားတယ်အခုဟာယရနာပစ္စည်းတွေအပြောက်ရှများလာတော့တမင်တကမီးတိုက်လုပ်ပြီးပစ္စည်းထားတဲ့မီးကန်တစ်တာကြီးကိုတန်နိုင်နေတစ်ထပ်ပြီးတစ်ထပ်ကာပြီးတန်ဟောင်းအင်းလိုလှုပ်ထားတယ်ဗျဘသူလာကိုကိုတွေ့မြင်နိုင်အောင်မီးအလင်းထွန်းပြီးတော့မီးတိုက်ကြီးကိုဆင်းတဲ့လှေကားထိတ်မှအဆောင်လျှောက်တွေဝိုင်းနေစေတယ်။လူမပြောနဲ့ဗျာ။ပိုးဟက်ကလေးအိမ်မြောင်ကလေးတွေတောင်ဗန္နာကန်အနီးရောက်ရင်ထင်ထင်ရှားရှားကြီးတွေ့မြင်နိုင်တယ်။အဲ့ဒါတောင်တနေ့ကိုအနည်းဆုံးအဖိုးတန်ပရမီကြောက်ကောင်းနေတဲ့ကနှလုံးရော့သုံးလုံးရော့အမြဲရော့ရော့သွားတယ်။ဘလို့အစွမ်းနဲ့ယူလဲဆိုတာမတွေ့တတ်အောင်ပဲ။အေးလေနောက်တော့ဘလို့အစွမ်းရှိတဲ့တခိုးမျိုးဆိုတာစောခွန်မြတ်တိလာမှာပေါ့။ဆရာလေးပြပါမှာ။မီးတိုက်ထဲသာရောက်အောင်သွားကြစို့။စောခွန်မြတ်ကဟော်နန်းတော်ကြီးအတွင်ရှိအခန်းဆောင်များကိုတခန်းဝင်တခန်းထွက်နဲ့အရှိကသွားပြီးကျွန်တော်တို့လည်း၎င်းရဲ့နောက်ကအစဉ်တစိုက်လိုက်ခဲ့ပါတယ်။ဟော်နန်းတော်ကြီးဟာသဘောရှိထင်တိုင်းဆောက်လုပ်ထားတာမို့များလှစွာသောအခန်းအဆောင်များကိုမင်းသုံးမင်းဆောင်တို့နဲ့ခမ်းနားတင့်တယ်စွာခြေလှယ်ပြင်ဆင်ထားတာကိုတွေ့ရပါတယ်။နောက်ဆုံးမှာတော့တခုသောခမ်းမကြီးအတွင်ကိုရောက်သွားပြီးအလှည့်ကြာမိုးလင်းတဲ့တိုင်အောင်ဆောက်ရှောက်နေတဲ့ရှမ်းတိုင်းရင်းသားအမှုတန်းများကိုခမ်းလုံးပြည့်မြင်တွေ့ရပါတယ်။ကဲဒီအခန်းမဲဆရာလေးအဆောက်နေရအသက်တောင်ပြင်းပြင်းမရှူဝတ်ဘူးဟောဒီလေကထိတ်ကန်နေကြည်ပါအောက်မြေတိုက်ခန်းကြီးထင်းထင်းလေးနေတာတွေ့တယ်မဟုတ်လားပစ္စည်းဗန္နာတွေထားတယ်မိကန်တစ်တာကြီး၅လုံးလည်းအပြင်ကတန်နိုင်တွေတစ်ထက်ကရန်ထားတယ်ဘလို့လုပ်ဝင်မလဲတန်နိုင်တကားခတ်ထားတဲ့တော့လေခမဲတော်လက်ထဲမှာအမြဲသိနေတော့မိကန်တစ်တာကြီးတွေကိုဖွင့်မှုမပြောနဲ့တန်နိုင်ကထားတဲ့အခန်းထဲဝင်ဖို့တော့အမြဲအားကြီးခဲရင်နေဗျတန်နိုင်တွေကလည်းတတိုင်းနဲ့တတိုင်းတစ်လက်မကွယ်နှစ်လက်မလောက်ပဲကွာထားလို့လူမပြောနဲ့ကြောင်ကလေးခွေးကလေးတွေတောင်အမတိုင်ငယ်မှဝင်နိုင်အောင်ရှိမယ်အဲ့ဒါလောက်လုံကြုံတာဘလို့အစွမ်းနဲ့များလက်ယူတယ်မသိဘူးဗျကျွန်တော်လည်းအခန်းကြီးရဲ့အခြေအနေများကိုကြည့်ပြီးတဲ့နောက်အောက်ထပ်မြေတိုက်ကိုဆင်းပြီးအုတ်လီကားထိတ်ရဲ့ဘေးကျကျနေရာမှာထိုင်ပါတယ်ကဲဒီနေရာကပဲစခန်းချတာပေါ့စောခွန်မြတ်ရဲ့အမှုတန်းတွေကိုလည်းနည်းနည်းနောက်နာတူပြီးစောင့်ပါစေစောခွန်မြတ်လည်းအမှုတန်းဖြစ်တဲ့လူယုံတော်ကြီးများကိုလေကားထိတ်မှ၃လလံအကွာလောက်ကိုရွှေ့ရီစောင့်စီပါတယ်ဒီလိုနဲ့ကျွန်တော်တို့ဟာထိုနေရာမှာထိုင်မိပြီးခဏကြာရင်ပဲတယောက်ကိုတယောက်စကားတလုံးမှမပြောကြတော့ပဲကျွန်တော်ကလည်းထိုအရေးအတွက်စဉ်းစားတွေးတောလျက်ရှိပြီး
Sau khi mẹ hà lê, cô rì mẹ mẹ bia mì xù rì ả rì gù, xì á thay tên xoá mẹo lì hẹ xì bà rì. Chân nò yè đà bè ngàn hẹo gà lê, sau khi mẹ nì rìu, tùy chồng yà mẹ dì gù, mẹo tùy xin ra hẹ xì đà mù, tì yào yè tà xù tàng gù, tì yào chà yà bì, lùn xoá tì xì nhìn tàn nì bà rì. Thu đọt vè mà hò nè ạ bìm bà gà, lì bùi giá nì tì chè hùi yàn tài lại bì, vì gần hẹ lại tè lì thàn dì nè, tì bèn tì kàng tì xè xè lù xà tàn nì. Anh không muốn tôi biết nhà cô lì à chăng? Thế cái nhà thì khai mì bì, thì bên miền biểu miêu, lâu xa xu nhà này tận này của cha nhà bà đấy. Thôi nào đó lì tận này hả, đón nhận đó vì, cho nó luôn đi để khai lì đấy cô. Lì đấy cái này lì xem bà là để lụt thèn nhà đấy, lì bia lì đấy không hả? À đang lì tôi tôi khai bì, cha này đã đóng đó tất cả lòng mà, bên tận là ra cô, tùy miền nhà bà đấy. Sau bà lì bia lì nấu cái này đấy, đó là đám nhà lâu xí đấy, bên chị luyện nấu này, cháu nào anh đắt lì đấy không bà là bì. Một tí xa lòng là để lạc nà nè, mà nè mẹ mẹ bèn là đó lì bà lì gù, không yên phàm mì, lì gà yên ngủ cháu là ra gù tùy à bà đi. Sao nụ hà là gòn, chân nô rù nè đà quà, sô khô mẹ gà là gòn. Dì mà chì ở cháu mà thù là đi, cháu nghe lì gù ở dì mà xài bì mẹ. Lâu là đà chì không phàm này, lì bà lì gù mà mì bè, trả lời đà chò phía khá. Sa mạng thà nì đè, cháu bèn lì gù mẹ mì đè chân nô rù hà, dì dì à gòn là rà mù, bèo mì già bà đi. Lì bà lì à lì, mẹ xì lì lãm hà là yà gà, tà chà mà quà yàn tù bà là đè ở dò cháu. Tôi về lại bên đây nhìn mấy đại tuyển của cháu ta bị trong này khi gà lấy thổ mạnh chỉ này về ở khi gà gà xem bị rồi lấy bia lì nào cũng được các con ôi em ba to bà đấy cho nó luôn lấy tay xây cháu cái là để cho à cha ai cũng xí về trong người toa nhà của ta nhà lâu ngày lấy bà chỉ mì bị đó lấy bia lì gà mấy đại thế mà quay về bị trên cha bên về hè tất cả cha mà trong này khi lấy tay cha mà ba to luôn nên đi phiền đi bà đấy thì nào đó lấy bia lì ha. Tại này mẹ cài nhận thay khăn này của cháu ta bị rồi, cháu này lấy gà lên. Tại này khăn này của tôi mình lấy bà ta bà đấy. Chắc khi ní đây mới lấy bia lấy của khâu nhận, cháu ngã lên chắc còn duy nỉ bà đấy. Thì lúc này về lấy bia lấy ha, lấy mà bán này ta để là về khăn miếng miếng bia nhà cái này. Mỹ cảnh tết đã chỉ được khâu nhận, lấy cảnh khâu bò mà ná bị rồi, mỏ phì bị là, tao mang cái lấy mẹ của suy gì cái gì biểu hiện nỉ bà đấy. Ông mà chẳng nhớ để cháu này cái ha, mà khăn chỉ mà khăn ta phiền nỉ bị rồi, sau dòng thay mi. Lấy bia lấy xì à cụ, tao mò mò biểu hiện. Đàn cha rồi, anh miếng ngủ đây nhá, lăn ra xả bị là. Hồ biết đi loa này, nào sớm mà rồi, mi gan tết đã chỉ miếng ăn mà. Béo quậy toa bi, lấy bia lấy bẹ chén ngáp bia toa mà mất đi. Lúc áo nón là u zalo, giờ khi nào đi đến nhà mà mất tuy à bé, béo chén mà là béo toa bà đi. Hả, lấy bia lấy ở chảo lấy ở mất xì u. Đi u mà là bên này bé bao cả thắt toa già này. Sao cũng vậy, mi đại thế mà đã cha bao miếng xì đi là. Mà xì vũ xì à lì ế, tòa phụ phòng mà bèo nè, lì huyền bao lì tì khu rào mà thao. Đi lì gà huyền bao dì tì khu bè xì đè. Ấy là thú đà bè, đi yêu lè bèn tòa mà là già bè nè, chào lì yò lì bè lì yò bè bè bao gà thật tà nè lì. Kè, hô sao mù rà nèo mê giam à ô, đi chào lì à đi hò nà nò bò à chào lì hô là à lù. Sò khôn nhà lè xe mù rà nì tì yào gù khó bì mì đò. Sù bà chào lì gù nè zin lù lù tùy mì nì yà rà mù, hò nà nò mà mùi thà đè. Cháu nì đây gà bọc phá rè cháu lì phía mì thịnh cháu bèn bèo bà rè. Chá nò lè anh nè ngè mà tình à rà mù, sì huyền giá dọa nà thao nì đè sò khô mẹ yè mẹ nà gù chì bì. Kè, sò khô mẹ. Thì cháu lì à hò nà nò bà mà mùi thà rè cháu mẹ phía phía, tà chá cháu phía phía yè mà chì yù. Yè chì đà gà thì cháu lì bè bọc gà thoát bì rè sù đà tì bò bè. Hò bà rè, tà bì mẹ mì đại thè mà tà chá bọc mà chì bù. Phá chén thoa yên cháu nì à gà thà thoát nàng bù chì đè. Hù lù mẹ sì áo gà bèo chè mà là bèo dọa rào bà lù xin ra mà mà tì yàng phía nì đò rà bè. Sau khi mẹ lấy đồ xây xong hàng này, con cậu yên béo bà đi. Cho nó lấy mua lá cả, thằng này đi bên nhà áp hiện. Cháu người mà yêu cháu dễ mi bên mẹ lấy, yêu tí để sau khi mẹ cố, ông nào sau bữa gì ông luôn chơi mèo bị cái gì phía bà đi. Giờ cô má thu cháu này lên nhà bắt đặt bì, sau khi mẹ hạ đồ ông nào sau thui ra biểu này bị phía bà đi. Đồ đồ thui ra khay này bị là sau khi mẹ. Hậu thế xe ali, đồ đồ thui ra khay đấy. Đi cháu người hạ yên áp biết gì để béo đàn này, bảo mẹ sẽ tới này lấy. Sẽ là mình được bình bảo vệ nó sau khi mình dùng cái máy dùng mình, đi đâu đi bác sĩ cũng yêu giúp đi. Ở thằng này đi bên nhà này chỉ gì mà nhà mình, cái ngã ba đi làm mình nhà lại sao? Chứ nó gạt được bảo rồi sau khi mình lấy đi lưu giáo viên, chứ nó bảo ở đây mình ngã ba đi làm giúp đi. Ở thằng sẽ là gì mà cũng mình bình ngã, đi bác sĩ cũng yêu giúp cái gì liền, bên nào biết gì mà thay cái cũng là nhiều nhiều mà đấy. Cái hôm nay lại ba mình nhà này, sau khi mình nhà là đi sẽ là lưu bình bảo. Chúng nó được biểu rõ sau khi nhà này, anh đó chỉ có cao một chút bì, bên nào đây xí nhà có số sai số chín mươi ba đấy. Xe này cháu nó khi xí đấy. Hả, mất tay lại bì. Tại phía bên chỉ đó bì. Hả, cháu nó khi mà hậu đó bù,
အဖို့နဲ့ပြီးချုပ်ပြီးတော့လေးဘက်တွားသွားနေတဲ့လူကြီးပါလားကြောက်စရာကြီးသူ့မျက်နှာကကြောင်ဝန်ပိုက်မျက်နှာကြီးလိုပဲမျက်လုံးပြပြဝဝိုင်းကြီးဗျာသူ့ပါဇက်ကြီးကလည်းနှခမ်းတွဲလေကပ်ပလီပါဇက်၃ခုစာလောက်ရှိတယ်မျက်နှာမှာအမွှေးအမြင့်ကြီးအများကြီးပေါက်နေတယ်ဆရာလေးတိတ်ထူးဆန်းတာပဲဟောပြောရင်ဆိုရင်တန်တစ်တာလက်ကင်ပေါ်မှာနားနေတဲ့လေးပြားလေးကိုဖမ်းယူပြီးသူ့လက်ဝါးပေါ်တင်ကြည့်နေတယ်လေးပြားလေးကိုဘာဒီပြောနေလဲမသိဘူးတူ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 နဲ့ပြောနေလိုက်တာစောခွန်မြက်ကအန်ဩစွာပြောနေပြီးမျက်လုံးကလည်းမြင်နေရတဲ့နေရာကိုစူးဆိုက်စွာမျက်တောင်မခတ်နိုင်အောင်ကြည့်နေပါတယ်ဆရာလေးတိတ်ဆန်းတာပဲဟိုလူမဲကြီးရဲ့လက်ပေါ်ကလေးပြားလေးကတဖြည်းဖြည်းပျောက်သွားပြီးတော့တထွာလောက်ရှိတဲ့မိမရုပ်ကလေးဖြစ်သွားပြီဟောလှုပ်ရှားနေတယ်ဗျာအယုတ်မဟုတ်ဘူးအသက်နဲ့ပါလားလူမဲကြီးပြောတဲ့စကားကိုခေါင်းညိတ်ပြီးနားထောင်နေတယ်ဟာအဲ့ဒီတထွာလောက်အယုတ်ကလေးကတဖြည်းဖြည်းနဲ့ငယ်သွားပြီဗျာမိကျစံလောက်ပဲရှိတော့တယ်လူမဲကြီးကမိကန်တင်တာတော့ပေါက်နာကိုပို့ပေးလိုက်ပြီပြောရင်းဆိုရင်တော့ပေါက်ထဲကိုဝမ်းလျားထိုးပြီးဝင်သွားပြီဗျာဟာဒီလိုကြည့်နေလို့မဖြစ်ဘူးပစ္စည်းတွေဒင်းတို့ကဒီလိုနီးနေယူနေတာကိုကဲဆရာလေးတော့ပေါက်ကနေပြီးပိတ်ဖမ်းမယ်လားစောခွန်မြက်ကပြောပြီးတော့ခါးကြားကတနက်ကိုဆမ်းပြီးထမယ်ပြုတ်တာမို့ကျွန်တော်လဲစောခွန်မြက်ကိုဆွဲထားပြီးနေပါဦးစောခွန်မြက်ရဲ့ဒီလောက်လဲအရင်မလိုပါနဲ့ဒီပစ္စည်းတွေကိုတနည်းအားလုံးပြန်ရစီမယ်အခုနဲ့စောခွန်မြက်တဖန်လို့ကတော့တခိုးမလေးကိုမိပင်မယ်ဟိုလူမဲကြီးကကြည့်နေမှာမဟုတ်ဘူးစောခွန်မြက်အသက်ကိုသူ့လက်ထဲယူသွားလိုက်မယ်နောက်ထပ်ဘာမြင်ရတယ်ဆိုတာအစာဆုံးကြည့်ပြီးပြောစမ်းပါဦးကျွန်တော်ဒီလိုပြောတော့မှစောခွန်မြက်လည်းစိတ်ကျေနပ်ပြီးတော့တွေ့မြင်ရတဲ့အရာများကိုစိတ်အားထက်သန်စွာဆက်လက်ပြီးပြောပါတယ်တော့ပေါက်ထဲကနေပြီးခလုတ်ကိုနောက်ပြန်လှည့်ပေးနေတယ်ထင်တယ်တစ်တာဖွဲတဲ့လက်ကန်ကြီးပြောင်းပြန်လေကျသွားတာကိုတွေ့တယ်ဗျမိကန်တစ်တာတကားပွင့်မှန်းမသိနဲ့တဖြည်းဖြည်းပွင့်လာတယ်ဟိုးလက်ဆတ်တတော်တခိုးမလေးကအတွင်းကနေပြီးတဖြည်းဖြည်းတွန်းဖွင့်နေတာကိုလက်နှလုံးလောက်ဟလာပြီဟောလူမဲကြီးကတိတ်မပွင့်နေနဲ့ဆိုတဲ့အထိတ်မှန်နဲ့သတိပေးနေတယ်อืมထွက်လာပြန်ပြီတော့ပေါက်ကနေယူဝင်သွားတော့ငငယ်လေးဗျအခုထွက်လာတော့တထွာလောက်ကြီးနေပါလားပြန်ဝင်သွားပြန်ပြီဗျဘာတွေယူလာမလဲပဲစောခွန်မြတ်ဟာပြောရင်ပြောရင်အတန်ကျေလာပါတယ်တူတူပြောစောခွန်မြတ်ရဲ့အန်အိုရန်အတန်ကြေကြေလာရင်တိသွားမယ်အခုတော့သူတို့ကိုဖျောက်တာတာဒီကလူတွေမမြင်ဘူးဆိုတဲ့အနေနဲ့စိတ်မင်းတပြေခိုးနေကြတာပဲကဲကဲပြောပါအောင်ဘာလုပ်နေလဲတစ်တာတွေကပစ္စည်းတွေဆွဲထုတ်မလာသေးဘူးလားလာပြီလာပြီဆရာလေးရေမေတော်ဝတ်တဲ့ဗဒမားလေကက်ကြီးကိုမနိုင်တနိုင်နဲ့ပွေထွက်လာလိုက်တာဟောဟိုလူမဲကြီးလက်ထဲထည့်လိုက်ပြီအလိုပြန်ဝင်သွားပြန်ပြီဗျမကုန်မချင်းတည်နေတော့မှထင်ပါရဲ့စိန်လက်ကောက်ကြီးတစ်ဖက်ကိုတန်ကိုလှိမ့်တယ်လို့လှိမ့်ထုတ်လာပြန်ပြီဆရာလေးရေဒီတိုင်းကြည့်နေတော့မလားကြာရင်ကုံတော့မယ်လက်ဆက်တတ်တော့ဒီနီးနဲ့တွေ့နေကြတာဟုတ်နေစမ်းပါလေသူတို့လူတော့ယူပါစေကျိုးရှိရှိနဲ့လှန်နေဆိုတာဒါမျိုးခေါ်တယ်ဇောခွန်မြတ်ရဲ့နောက်ဆုံးတနေ့သူတို့ယူသူရဲ့ပစ္စည်းတွေမကဘူးတခြားကယူထားတဲ့အဖိုးတန်ပစ္စည်းတွေပါအပေါ်ရနေအောင်မှာကွာသူတို့ကစော်ဘွားကြီးဝတ်စင်နဲ့ကြောင်မျက်ရှင်လက်ဝတ်ရတနာကြီးကိုပို့လို့တောင်လူချင်းသေးလေမရနိုင်သေးလို့သာအောင့်နေကြတာမဟုတ်လားဟောဆရာလေးရွှေထုံးမှုကြီးတစ်ခုကိုမနိုင်တနိုင်နဲ့ရွက်ပြီးတွက်လာပြန်ပြီဟောပြန်ဝင်သွားပြန်ပြီဗျာဒီတကားတော့တကားကြီးကိုအတွင်းကနေဆွဲပိတ်လိုက်ပြီဟောလက်ကင်ကြီးပြန်လေကျသွားပြီဗျာဒီနေ့ညအတွက်ဒီလောက်နဲ့တော်ပြီဆိုတဲ့သဘောပေါ့နော်တော့ပေါက်နားမှာလူမဲကြီးရဲ့လက်ရောက်သွားပြီလက်ဆက်သက်တော့မမအငယ်ဆုံးကိုကလေးနဲ့တော့ပေါက်တည်းကလျှို့ပြီးပြန်ထွက်လာတာကိုလူမဲကြီးလက်ထဲကိုခုံဆင်းလိုက်ပြီဗျာကိစ္စပြီးတော့သွားကြတော့မယ်ထင်တယ်ဟောကျမ်းမော်ခုံချလိုက်ပြီဗျလူပဂရီလောက်ကြီးလာပါလားအမလေးဒါမကြီးတော့စောမြကြီးပါလားဟုတ်ပါတယ်စောမြကြီးမှာစောမြကြီးအစ်စ်ပါပဲဘယ်နဲ့လဲဆရာလေးရလွန်ခဲ့တဲ့၃နှစ်လောက်ကတည်သွားတဲ့ကျွန်တော်မကြီးတော့စောမြကြီးကိုဘယ်လိုလုပ်ပြီးဒီလူမဲကြီးကစေခိုင်းနေတာလဲဟောပျောက်သွားကြပြီဗျကျွန်တော်လဲစောခွန်မြက်ခေါင်းပေါ်မှာတင်ထားတဲ့အင်းကြီးကိုယူသိမ်းလိုက်ပါတယ်စောခွန်မြက်လဲအန်အောချင်းကြီးအန်အောပြီးတော့စကားမင်မပြောနိုင်ရှာအောင်ဖြစ်နေပါတော့တယ်ထိုးခိုက်ပါပဲရကင်ချောင်းနဲ့ငယ်ကလေးနဲ့ပါဇက်မှာလက်ပြသေးကလေးကိုချီပြီးတော့ဘန္နာရိုက်တွင်ကနေလင်မြန်တဲ့အချိန်နဲ့ကြောင်ကလေးပြေးထွက်လာပါတယ်ကျွန်တော်တို့ရဲ့အနီးကနေထိုးကြောင်ကလေးကဖြတ်ပြေးသွားပြီးတော့စောခွန်မြတ်ဟာမကြည်နိုင်မချမ်းနိုင်နဲ့အာပြေးပြီပြေးပြီဘယ်နဲ့ကြောင်မဖမ်းလိုက်တာလဲဆရာလေးရဲ့ကျွန်တော်ကိုထိုးတို့အပြစ်တင်နေပြန်ပါတယ်သူ့ကိုဖမ်းပြီးပါမယ်စောခွန်မြတ်ရဲ့အခုနဲ့ဖမ်းလိုက်ရင်သူတို့ဘလို့စီစဉ်နေဆိုတာမသိရပဲနေမယ်ဒါကြောင့်အချိန်ဆွဲပြီးတော့စောခွန်မြတ်ကိုလည်းထူးထူးဆန်းဆန်းနေပြကျင်လို့ပါဒါနဲ့ခုနကမြင်လိုက်ရတဲ့ဟာစောခွန်မြတ်ရဲ့မကြီးတော့စောမြတ်ကြီးဟုတ်လားတီတီချာချာတော့တူရဲ့လားတူပါတယ်ဆရာလေးရဲ့စောမြကြီးမှရေမရောပါဘူးဟုတ်ပြီလေအဲ့ဒီတောင်ဘသူ့ကိုမှတော့မပြောနဲ့စောခွန်မြရဲ့စိတ်ထဲမှာပဲထားအောင်ဒါနဲ့ဗျာစောမြကြီးတည်တာ၃နှစ်ရှိတော့မယ်အခုဘလို့နီးနဲ့မတည်ပဲပြန်ရှင်နေတာလေ
အဲ့ဒါဒီပေါ့စောခွန်မြတ်မယုံကြည်နိုင်သေးဘူးဆိုတဲ့အောက်လမ်းပညာတွေလေနောက်တစ်နေ့တွင်လဲစောခွန်မြတ်ဟာကျွန်တော်ရဲ့အနီးကမခွာပဲညကတွေ့မြင်ရတဲ့အဖြစ်အပျက်များကိုတအံတောနဲ့ပြောမဆုံးအောင်ဖြစ်နေရှာပါတယ်ကျွန်တော်လဲအထက်ဆရာကြီးအစီရင်နဲ့ဗန္နာပစ္စည်းများထားသောမိအာမခံတစ်တာကြီး၅လုံးအတွက်မိုင်းကင်စက်ကူပေါ်မှာအင်းတစ်ခုစီရေးပြီးအင်းစီကာရာတော်ကြီးများနဲ့အညွန်အတိုင်းစီရင်နဲ့စောခွန်မြတ်နဲ့အတူဗန္နာကန်းကိုတွားပြီးမိကန်တစ်တာများရဲ့တော့ပေါက်တစ်ခုမှာအင်းပုံစံပါတဲ့မိုင်းကင်စက်ကူတစ်ချက်နဲ့ကော်ကက်၍ပိတ်ခဲ့ပါတယ်။ကဲစောခွန်မြတ်အံ့ဩနေတဲ့အောင်လန်းပညာရှင်တွေကိုကျုပ်တို့အထက်လန်းပညာရှင်တွေဘယ်ပုံပဲနီးနိုင်နေနေဆိုတာဒီနေ့ညစောင့်ပြီးပြရအောင်ပါပေါ့ဒီလိုပြောပြီးတော့မေတော်မဟာဒီဝီကြီးအဆောင်ကိုအပြင်းပြေလျှောက်လာပါတယ်မဟာဒီဝီကြီးစီရောက်ပြီးတော့ဆက်မိဆက်ရစကားများပြောဆိုနေကြစဉ်စောခွန်မြတ်ကလည်းစားစရာရှိတာများကိုစားလျက်တစ်ချက်တစ်ချက်မှာမဟာဒီဝီကြီးအနီးမှာခါးစားနေတဲ့ရှမ်းအပြူတော်ကလေးတဦးထံကိုစောခွန်မြတ်တယောက်မျက်စိကစားလျက်ရှိတာကိုတွေ့မြင်ရပါတယ်မဟာဒီဝီကြီးကတော့လူကြီးဖြစ်လို့မရိပ်မိစေပေမဲ့ကျွန်တော်မှမူကပြူရွယ်သောယောက်ျားပြူချင်းဖြစ်တာမျိုးတချိန်နဲ့ပင်၎င်းတို့ရဲ့အကဲကိုရိမ့်မိပါလေဒီလိုနဲ့စောခွန်မြတ်နဲ့ဆက်သွယ်နေတော့ရှမ်းပြူတော်ကလေးရဲ့ရုပ်ရည်ဟာရှမ်းပီပီချောသူကလေးဖြစ်စေပေမဲ့လေမဟာဒီဝီကြီးရဲ့အဆောင်တော်မှာအောက်တန်းအကြဆုံးသောအပြူတော်ကလေးဖြစ်လျက်လှုပ်ဆောင်ရန်တာဝန်ရှိတာတို့ကိုအစီခံပမာလုတ်ကင်ဆောင်ရွက်နေရရှာတဲ့အမှုဆောင်မောင်းမငယ်ကလေးများဖြစ်လျာစောခွန်မြတ်ဟာစောဘကြီးရဲ့သားဖြစ်ပြီးဟွန်နန်းတော်ပေါ်မှာအထက်တန်းကျချောမောလှပတဲ့ဆွေတော်မျိုးတော်ထဲကတော်၎င်းစောဘမျိုးစားနေစားပေစားတို့ရဲ့တမိကျော်များနဲ့အထက်တန်းစားအပြူတော်များကိုရနိုင်ပါလျက်အချားမိမ့်မပြူများကိုမမှန်မောပဲဤမောင်းမငယ်ကလေးအားအဘဲကြောင့်အိမ်ဒီပြက်လောက်အောင်အေးထားပြီးသည်နီးဟုကျွန်တော်လဲစဉ်းစားမိပါတယ်။စောခွန်မြတ်ကိုယ်တိုင်ကလည်းအစီခံမောင်းမငယ်ကလေးကိုကမ်းညွတ်မိခြင်းအပြင်ထိုကိစ္စကိုအချားသူရိပ်မိသိရှိမှာကိုအလွန်မဲရှက်စနိုးဟန်ရှိနေပါတယ်။ဒါကြောင့်မို့ကျွန်တော်ကလည်းထိုကိစ္စကိုလောလောဆယ်တော့မသိခြင်းဟန်ဆောင်ရည်နေလိုက်ပါတယ်။စောခွန်မြတ်ဟာအချောအလှထိတ်တန်းကြသူတွေကိုမမြင်ပဲရွက်ချမ်းရည်ကျူမျှသာရှိတဲ့အစီခံမောင်းမငယ်ကလေးကိုဘာကြောင့်များချစ်ခင်ရပြီတနည်းရှမ်းမကလေးရဲ့ရုပ်ရည်ဟာတစုံတရာမန်မောလောက်ဆရာမတွေ့ပဲစောခွန်မြတ်ဆွဲလန်းနေတယ်ဆိုတာအဆိုပါမောင်းမငယ်ကလေးမှာထူးခြားခြင်းတစ်ခုရှိမယ်လို့ကျွန်တော်ကယူဆမိပါတယ်ဒီလိုယူဆမိတဲ့အတိုင်းလေမေတော်ကြီးအဆောင်ကနေပြန်လာပြီးစောခွန်မြတ်ဟာသူ့အဆောင်ကိုလမ်းခွဲပြန်တော့မိအပြုမှာယမန်နေ့ညကကဲ့သို့ပဲကျွန်တော်စီကိုလာခဲ့ရန်မှားလိုက်ပါတယ်ကျွန်တော်လဲဆရာကြီးရှိရာကိုပြန်ခဲ့ရာကနေအဆောင်ကြားထဲမှာရှမ်းအမှုတန်းအဖိုးကြီးတယောက်နဲ့တွေ့ရတော့ခိတရက်ပြီးစကားပြောနေစဉ်မှာရခင်တွေ့ရတဲ့စောခွန်မြတ်ရဲ့အဆက်မောင်းမငယ်ရှမ်းမကလေးဟာကုန်းအုပ်တစ်ခုကိုကင်ပြီးကျွန်တော်တို့အနီးပါးကဖြတ်လို့စောဘကြီးရဲ့အဆောင်ထဲကိုဝင်သွားတာကိုမြင်လိုက်ပါတယ်။ဒါနဲ့ကျွန်တော်လဲအစင်သင့်ရှိနေတဲ့အမှုတန်းအဖိုးကြီးကိုထိုကလေးမအကြောင်းအမှတ်မဲ့စုံစမ်းမေးမြန်းကြည့်တော့အမိမှနန်းထူးဖြစ်ကြောင်သိပါတယ်။မိမဲ့ဖမဲ့ဆင်းရဲလှတာမို့၎င်းရဲ့အဖိုးတော်သူရှမ်းအဖိုးကြီးဟာအိုမင်းလှပြီးမကြွေးမနိုင်တဲ့အတွက်ကြောင့်အစီအခိုင်းပြုရန်မဟာဒေဝီသခင်မကြီးထံကိုအပြီးပိုင်ပေးထားတာက၄၅နှစ်ရှိပြီဖြစ်ကြောင်းပြောပါတယ်။နန်းထူဟာဖြက်ဖြက်လက်လက်လုတ်ကင်ဆောင်ရွက်တတ်တဲ့အတွက်မဟာဒေဝီကြီးရဲ့အဆောင်ကို၎င်းစောဘွားကြီးရဲ့အဆောင်ကို၎င်းတားတော်စောခွန်မြတ်ရဲ့အဆောင်ကို၎င်းသူတို့ဦးရဲ့လှဲချင်းတုတ်ပန်ရန်ရှိသည်တို့ကိုလှဲချင်းတုတ်တင်ပြီးအိယာနေယာပြင်ဆင်ပေးရခြင်းတောက်ရည်မျက်နှာသည့်ရည်များအချိန်သင့်ထားရခြင်းအစရှိတဲ့ဝကြီးဘုံငယ်များပြုစုရကြောင်းစောဘွားကြီးဟာရှေးရှမ်းစောဘွားများထုံးစံအတိုင်းမဟာဒီဝီကြီးမှတပါအခြားစောဘွားကတော်၄၅ဦးမြတ်ထားရှိရာထိုစောဘွားကတော်ငယ်များအဆောင်သူကနန်းထူမသွားရကြောင်းစသည်များကိုကြားသိရပါတယ်ကျွန်တော်လည်းနန်းထူကိုသင်္ကာမကင်းရှိသည့်အတိုင်းဆက်လက်စုံစမ်းလိုတာမို့နေဝင်ကြီးတရော့အချိန်လောက်မှာဟော်နန်းဘေးရှိရှေလျားတဲ့ကျမ်းမြေဝရဏာလေးမှာတဖြည်းဖြည်းလျှောက်၍လာမိပါတယ်ဝါထရံကလေးအထက်ပိုင်းနေကရန်ပြုတ်လုထားတဲ့ရာဇမက်ကွက်တီဟာပြင်သစ်သင်းခေါ်အင်္ဂလိပ်ပန်းနယ်ကြီးများထူထပ်စွာနယ်တက်နေလျက်တောင်ဘက်အစွန်းဆုံးကိုလျှောက်သွားတဲ့အခါနှွေပင်နေပူမူထူထဲပြီးတော့ဟော်နိုင်ရန်ကိုပါထိနေပါတယ်။နှွေအောက်ကိုဝင်မိတဲ့လူတစ်ယောက်ကိုအပြင်ကတော့၎င်းအတွင်းကတော့၎င်းရုတ်တရက်မြင်နိုင်ရန်ခဲရင်လှပါတယ်။မောင်ကြီးတန်းချိန်မှုလည်းထိုနေရာကနေစောခွန်မြတ်ရဲ့အဆောင်ကနေပြီးမီးအောင်ပေါ်လာတာမှုကျွန်တော်လည်းတရုတ်ကကြားကနေချောင်းမြောင်းကြည့်ရှုတော့စောခွန်မြတ်ဟာဆိုဖာပေါ်မှာတစောင်းမိထိုင်ပြီးအင်္ဂလိပ်ပုံဝတ္ထုစာအုပ်တို့ဖတ်နေတာကိုတွေ့ရပါတယ်။ဒီနောက်တော့နန်းထူကငွေလင်ပန်းတစ်ခုနဲ့တောက်ရည်ဖန်ချိုင်ရွှေရည်တောက်ဖလားများထည့်ယူလာပြီးစောခွန်မြတ်ကရင်အနီးရှိစပွဲပေါ်မှာတင်ပြီးတော့တွန့်လိန်ရှုပ်တွားနေတဲ့အိယာကင်းများကိုပြုပြင်လျက်ရှိပါတယ်။စောခွန်မြတ်ကစာဖတ်ရာကနေနန်းထူရဲ့နောက်ပိုင်းအလှကိုလှမ်းကြည့်လိုက်ပြီးနေရာမှထလို့နန်းထူပင်လာတဲ့အဆောင်တော်တကားကြီးကိုပိတ်ပြီးမင်းတုပ်ချပါတယ်။နန်းထူအနီးကိုကြားချောင်းသလိုချောင်းလာပြီးတော့အနီးကိုရောက်မှပဲဗျုံးကနေဖတ်ရံပြီးကြမ်းကြမ်းကြီးချစ်လိုက်ပါတော့တယ်။နန်းထူကစောခွန်မြတ်အလိုသို့ပြုံးပြုံးကလေးပါလာလျက်အိယာပေါ်ကိုပက်လက်လဲကျသွားပါတယ်။န
နန်းထုနင်ဒီနေ့ဘာဖြစ်လို့နောက်ကျတာလဲငါမျောနေတာကြာလာပြီအချိန်ကျလို့နင်းမျက်နှာကလေးမမြင်ရရင်ငါနေမထိထိုင်မထိဖြစ်နေတယ်ဆိုတာနင်မသိဘူးလားထို့သောတအားညှစ်ပြီးတော့အချစ်မှန်ဖီရင်ပြောပါတယ်နန်းထုကလည်းမေတော်ကြီးကခိုင်းနေလို့မလာရတာကိုတော်လေးရဲ့နန်းထုကတာပြီးလာခြင်းနေတာပေါ့မတော်တဆရိတ်မိသွားမှလည်းစိုးရင်ရတယ်လေဒီလိုပြောရင်စောခွန်မြတ်ရဲ့လက်ပင်ကိုတင်းကျက်စွာဖတ်ပြီးညှိုးငယ်တဲ့မျက်နှာကိုပြောင်းလဲပြီးစကားပြောပါတယ်ဒါနဲ့ကိုတော်လေးကနန်းထုတကယ်ချစ်တာလားနောက်စောဘွားဖြစ်ကမှတခြားစောဘွားသမီးမဟာဒေဝီလောင်းနေနဲ့တွေ့ရင်နန်းထုကိုမေ့သွားမှာပေါ့နော်မိမိကိုဆွဲနေမှန်းသိတာမို့အပူအရှိုက်အချွဲတွေနဲ့ညှူလိုက်တော့စောခွန်မြတ်ဟာနန်းထုကိုမျက်မျက်လုံးလုံးကြီးဖတ်တာပြီးငါ့ကိုရန်စကားမပြောနဲ့နန်းထုနင့်ကငါသိချစ်တယ်ဘလို့ချစ်မှန်းမသိဘူးငါမျက်စိထဲမှာနင့်ကိုနှစ်သမီးလေးထင်နေတယ်နင်းရလို့ရင်ဘသူ့ကိုမှငါမမြင်ဘူး။ငါစော်ပွားဖြစ်ရင်နင်းလည်းမဟာဒေဝီပေါ့။ဒီလိုပြောတော့နန်းထုကခန့်ကောင်းကောင်းမျက်နှာနဲ့ဖြစ်ရပါလိမ့်မယ်မဟာဒေဝီကြီး။တော်ဖရာကြီးကတခြားစော်ပွားသမီးတွေကိုသာသဘောတူမှာပေါ့။နန်းထုလိုမောင်းမငယ်ကလေးများမဟာဒေဝီအသာထားလို့သူ့သားတော်ကခြေတော်တင်နေတာသိသွားရင်ပဲအဆက်တော်ကွဲတယ်ဆိုပြီးနန်းထုကိုဟော်နှမ်းပေါ်ကနေနှင်ချပါလိမ့်မယ်။ဒီလိုပြန်ပြောတော့စောခွန်မြတ်ကနန်းထုရဲ့ကိုယ်ကလေးကိုယူရစွာပိုက်ထွေးပြီးတော့ခမေးတော်တော်တော်မစိုးရင်ပါနဲ့။ဦးလေဦးလှပါပြီအောက်နိုင်အကျိုးရှိတဲ့ခမဲတော်အသက်ထင်ရှားရှိတုံးတော့ဒိုးအဖြစ်ဖြက်တွေလုံအောင်ဖုံးပြီးသားခမဲတော်ကံတော်ကုံလို့ငါစော်ဘွားအရာဆက်ခံနေနေကြရင်ငါသဘောတိုင်ဖြစ်နိုင်ပြီမဟုတ်လားမေတော်ကြီးဆိုတာကတော့ငါထားရမှာနေပါတယ်ထို့သောအကျိုးကြောင့်ဖြောင်းဖြောက်ပြောဆိုတော့နန်းထုကငေါ်ပြုံးကလေးပြုံးမြန်ပါတယ်ကိုတော့ခမဲတော်ကြီးကမာလိုက်တာမှတန်ချောင်းကြလို့နန်းထုကဘယ်ကဘာလောက်ကြအောင်စောင့်ရအောင်မသိဘူးဒီလိုပြောတော့စောခွန်မြတ်ဟာကဲမနိုင်ခဲမရအချစ်တကူတွေအမျိုးမျိုးကြွလာပြီလားနန်းထူးကိုဖယံပွေးပိုက်ကစားရင်းနဲ့မင်းကတော့နော်အဲ့ထာမျိုးတွေကြောင့်တိတ်ချစ်တာတိလားဒီနောက်တော့လော်ဂီပုံသားများဤအတိုင်းကျွန်တော်လဲအကျိုးကြောင့်တိရပြီမို့ရှေ့ဆက်ဖို့ကြည်မနေသင့်ဘူးဆိုပြီးထိုနေရာကနေဖြင်းင်းစွာထွက်လာခဲ့ပါတယ်ကျေးဇူးရှင်ဆရာကြီးအပါမှာဝတ်ဖြစ်ရန်ရှိတာများကိုဖြေလို့ညှိနှက်ချိန်ကိုစောင့်စားနေရပါတော့တယ်ထိုညလူကြီးတဲ့ချိန်မှာယမန်လေးကအတိုင်းပဲကျွန်တော်ထံကိုစောခွန်မြတ်ရောက်လာတာနဲ့ဘန္နာတိုက်စီတို့လိုအပ်တဲ့ပစ္စည်းများယူပြီးထွက်လာကြပါတယ်။ယခင်ဤတိုင်းပဲလှေကားအနီးကနေဆောင်းဆိုင်ကြည့်ရှုပြန်တဲ့အခါအတန်ကြာတော့ယမန်နေကလာတဲ့ကြောင်နက်ကလေးဟာလက်ပြာတကောင်ကိုလိုက်ခုတ်ရင်းအခန်းတွင်ရောက်လာပါတယ်။စောခွန်မြတ်ကကြောင်နက်ကလေးကိုမြင်တော့ဒေါပွားလာတာနဲ့ပဲ။ဟိုမှာဆရာလေးကြောင်နက်ကလေးလာပြီ။ဒင်းတို့ဒီနီးတဲ့ကြီးလှိမ့်နေတာဘလို့ကြာပြီလဲ။ဒီတခါမလွတ်အောင်ဖမ်းပါပဲ။ဒီလိုပြောတော့ကျွန်တော်လဲအသာနေပါလို့အတန်တန်ကုတ်ထားရပါတယ်။ကြောင်နဲ့ကလေးနဲ့လိပ်ပြာတို့ဟာမနေ့ကညအတိုင်းပဲရီတီယတာနဲ့နောက်ဆုံးတော့တန်တိုင်းကြီးအခန်းတွင်လိပ်ပြာဟာတဝဲဝဲလုံနေတာကိုကြောင်နဲ့ကလေးကအောက်ကတမော့မော့ချောင်းနေပါတယ်။ဆရာလေးဘယ်နဲ့လဲ။ဆရာလေးကတ်ထားတဲ့အင်းချောင်းတင်တယ်။ဒီနေ့တော့သူတို့ဝင်လို့မရဘူး။တက်လိုက်တိုင်းပြန်ပြီးလမ်းကျနေတယ်။ဟုတ်တယ်စောခွန်မြတ်။ဒီအင်းကအထက်လမ်းပညာနဲ့စီရင်ထားတဲ့အင်းသူတို့အောက်လမ်းဘက်ကလူတွေကိုဘလို့နိုင်နေနေဆိုတာမြင်မိမဟုတ်လား။ကျွန်တော်တို့လူပြောမှာစောခွန်မြတ်လဲအော်ချင်းကြီးမကအော်ပြီးတော့တဲဟုတ်ပါလားဆရာလေးရဲ့အခုသူတို့ဆရာလေးဘယ်လိုစီရင်မလဲဆိုတာအမိရှိစမ်းပါဦးထို့သောမိတာမူကျွန်တော်ကလည်းအခုချက်ချင်းမဖန်းစည်းသူတည်ကြောင်းဟော်နန်းတွင်းမှာတချို့တူရှိနေလို့၎င်းတချို့ကိုပါစောခွန်မြတ်မြင်အောင်ဖန်းပြအုံးမိဖြစ်ကြောင်းနဲ့၎င်းကြောင်နဲ့လက်ပြများညစဉ်လာတိတိုင်အောင်တော့ပေါက်နာကိုမြင်ကန့်နိုင်မိမဟုတ်ကြောင်းပြောကြပါတယ်ဒီလိုနဲ့ကျွန်တော်ဟာစောခွန်မြတ်ကိုမိမနဲ့ပတ်သက်ပြီးမှားယွင်းတတ်တဲ့ယောက်ျားများအကြောင်းကိုလည်းပုံမြင်ဝတ္ထုကြီးတို့နဲ့တက်တည်တင်ပြီးတော့အခါမပြတ်ပြောကြခြင်းယုံညံ့သောမိန်းမတို့ဟာယောက်ျားတဦးတယောက်အားယုံညံ့သောအဆောင်ဆေးများနဲ့လှည့်ပတ်ဖျားယောင်းထတတ်ကြောင်းဒီလိုဖျားယောင်းခံရတဲ့ယောက်ျားများဟာလည်းယုံနှိမ့်တဲ့ဆေးများဝင်သွားခြင်းကြောင့်ဖုံးကျက်သည့်ရုပ်တက်ပြီးအညွန့်အတက်မထွက်နိုင်ပေနဲ့တပဝါလုံးအညွန့်တုံလို့ခြာပုံးစားတဲ့သစ်ဆွေးတုံးကြီးကဲ့သို့နောက်ဆုံးမှဘုံဘုံလဲပြီးတည်ပွဲဝင်ရကြောင်းစောင်းပါရိတ်ချီနားရီဝါအောင်ပြောပြပါတယ်စောခွန်မြတ်ကလည်းအချိန်ရွယ်ရောက်လာလို့လောကီသားမှန်ရင်မိမမှုနဲ့ပတ်သက်ပြီးတွေ့ဆုံဖြစ်ပြရမည်သူကြီးဖြစ်တာမို့အတူစဉ်းစားရွေးချယ်တင်ကြောင်းပြောကြားသတိပေးတဲ့အခါမှာစောခွန်မြတ်ကကျွန်တော်ပြောတာတို့ကိုနားထောင်ပေမဲ့လည်း၎င်းနဲ့နန်းထူတို့ရဲ့အဖြစ်ပြက်ကိုတော့လုံးဝဖုံးပြီး၍ထားပါတယ်ကျွန်တော်ဟာလည်းအတိအလင်းထုတ်ဖော်မပြောတာအောင်ရှိခဲ့ပြီးနောက်ဆုံး2ရက်3ရက်အတွင်းမှာတော့ဟော်နန်းတွင်အရှုပ်တော်ကြီးတစ်ခုကိုပေါ်ပေါက်အောင်လှုပ်ပေးမိအကြောင်းလောက်သာပြောပြထားရပါတော့တယ်ထိုနေ့ညနေလူကြီးတိတ်ချိန်မှာကျွန်တော်ဟာစောခွန်မြတ်ကိုခေါ်ပြီးတော့ဟော်နန်းကြီးရဲ့အနောက်ပိုင်းကိုထွက်လာပါတယ်။အစီကံမောင်းမငယ်ကလေးတွေနေတဲ့တန်းလျားကိုကျွန်တော်တို့ရောက်ခဲ့ပါတယ်။ကျွန်တော်စုံစမ်းလာပြီးဖြစ်တဲ့အတိုင်းနန်းထူနေထိုင်တဲ့အခန်းလေးအနီးကိုတရွေ့ရွေ့တိုးလာပြီးမြင်စောခွန်မြတ်ဟာဟော်နန်းအရှိပိုင်းမှာကြီးရသူတယောက်ဖြစ်တဲ့အားလျော်စွာပဲ
ောက်ပိုင်းကိုအသွားလာမရှိခြင်းကြောင့်ထိုအခန်းကလေးဟာနန်းထူးနေထိုင်တာကိုမသိရှိပဲဖြစ်နေပါတယ်။ဒါကြောင့်မို့လဲသူကဆရာလေးဒီကိုဘာလို့ပို့လာတာလဲ။ဘာများချောင်းကြည့်အောင်မလို့လဲဗျ။ထိုတို့မေးနေပါတယ်။ဟောဒီအခန်းထဲမှာဘသူဘာလုပ်နေတယ်ဆိုတာအသာချောင်းကြည့်။စောခွန်မြတ်စိတ်ဆိုးစရာတွေ့သည်ဖြစ်စေ။ဝမ်းသာစရာတွေ့သည်ဖြစ်စေ။ရုတ်တရက်ဘာမှမပြောဘဲနဲ့မြင်သမျှကိုအဆအဆုံဆရာလေးနဲ့အတူကြည့်နေ။ဟုတ်ပြီလား။တယံပေါက်နှစ်ခုမှာကိုစီကိုငှငိန်သက်စွာချောင်းကြည့်နေတော့စောခွန်မြတ်ဟာအခန်းထဲမှာတွေ့ရတဲ့၎င်းရဲ့ချစ်တဲ့ညာကလေးနန်းထူဖြစ်နေတာကိုအံ့အားသင့်တကယ်သူဖြစ်သွားဟန်ကျွန်တော်ကတွေ့မြင်ရပါတယ်ဒီလိုနဲ့တခဏမျှငိန်သက်စွာကြည့်နေခဲ့ရင်နန်းထူဟာထမီးရင်ရှားနဲ့မိမတို့ဓမ္မတာပန်းပွင့်တဲ့အခါအသုံးပြုသည့်အလွန်တရာညစ်ပတ်ပေးချမ်းသောထမီးအဟောင်းတွေကိုတခုသောဆင့်အင်တို့ကြီးပေါ်မှာရေဖြစ်စိန်လို့အညီချင်းများထွက်အောင်ဖွင့်နေပြီးတော့လျှော်ချတဲ့ခြေရည်ဟောင်းများကိုလည်းအချားခွက်ငယ်တစ်ခုတင်မှစူဆောင်းကအနေများထိုင်လာသည့်အခါအပေါ်ရည်ကြီးကိုတွန်ပစ်လျက်ရှိစဉ်ကြောင်နက်ကလေးနဲ့လက်ပြာလေးဖြက်ခနဲဝင်လာပြီးကြောင်နက်ကလေးဟာအဝတ်နဲ့ခြုံထားသောမျက်လုံးပြူတရေတပတ်မြားကြောက်စရာကောင်းလာတဲ့လူမဲကြီးဖြစ်လာတာကိုတွေ့ရပါတယ်။လက်ပြာကလေးဟာလည်းမကြီးတော့စောမြကြီးအဖြစ်ကိုပြောင်းလဲသွားတာကိုတွေ့ရပါတယ်။နန်းထူဟာလူမဲကြီးအားမြင်နေကြတွေ့နေကြလူများကဲ့သို့များစွာအေးမကြီးလှသောမျက်နှာနဲ့ပြုံးရယ်ပြီးနှုတ်ဆက်ပါတယ်။ဘာကိစ္စရောက်လာတာလဲ။အဘပီးတဲ့စီးတွေလည်းကုံသွားတာ၄-၅ရက်ရှိပြီ။လူမဲကြီးကလည်းပြုံးပြုံးကြီးကြည့်ပြီးနန်းထုလက်ကအခဲကလေးကိုယူကအင်းကြီးအိတ်ထောင်ထဲမှာပါလာတဲ့ဝစစ်ကျုံငယ်ကလေးကိုထုတ်ယူဖွင့်လှစ်ပြီးအထွေရပါတဲ့သေးငယ်လှတဲ့ဒူးလေးငယ်တစ်ခုကိုထုတ်ပေးပါတယ်။အညစ်ကြေးခဲကလေးကိုဝစစ်ကျုံထဲကိုထည့်ပြီးတော့အိတ်ထောင်ထဲကိုပြန်ထည့်ထားလိုက်ပါတယ်။တဖန်ဒူးလေးငယ်ကိုကင်ပြီးတော့နန်းထုဒီဒူးလေးကိုကောင်းကောင်းသိမ်းထား။နင့်အတွက်အထူးစီရင်ထားတယ်။စောခွန်မြတ်စောဘွားဖြစ်တဲ့အခါစီးစဉ်ရစ်ပြီးနင့်ကိုအချစ်ရော့မသွားအောင်အသုံးပြုရမယ်။အသုံးချတဲ့နေ့ကိုနင်နားလည်ပြီးမဟုတ်လား။ထို့သူပြောတဲ့အခါနန်းထူးလည်းခေါင်းညှိပ်ပြီးတော့ဒူးလေးငယ်ကိုတရိုတသည်ကင်ထားပါတယ်။စောမြတ်ကြီးက၎င်းတို့သားဖအားအတွင်းမှာကျန်ရစ်တဲ့ဂျေးအနှစ်နယ်များကိုဆဲယူပြီးအဘွားပါတစ်ခုနဲ့ညှစ်ရဲရေများဆစ်ထုတ်ကတနခါခဲပမာသေးငယ်စွာသောအခဲကလေးရလာသည်ဖြင့်ဝမ်းမြောက်ဝမ်းသာစွာကင်တဲကြည့်ရှုပြီးအရှင်သခင်ပမာများစွာကြောက်ရွံ့ယိုသည်သောလက္ခဏာနဲ့ကြောင်ဆဆာမျက်လုံးလေးနဲ့ကြည့်နေတာကိုလမ်းမြင်ရပါတယ်။စောခွန်မြက်လည်းအတော်စိတ်ထွက်နေဟန်လက္ခဏာအံ့ဩသွားပြီးတော့မကြာမကြာသွားကိုကြိုက်နေတာတွေ့ရပါတယ်။လူမဲကြီးဟာနန်းထူအနီးကိုတိုးပြီးနေစမ်းမအောင်နန်းထူရဲ့ဟိုဆေးတွေကိုအောင်သုံးပြတာဟုတ်ပါပြီ။ဒီဆေးကိုသုံးတော့စောခွန်မြက်ကဘလို့ထူးကြလာလဲ။ဒီလိုမျိုးတော့နန်းထူကစိတ်ရောမှန်ပါနဲ့အဖပေးတဲ့ဆေးကိုသူ့တောက်ရီဖန်ကြိုက်ထဲမှာနေ့တိုင်းပဲနည်းနည်းစီခတ်ထားတယ်။ဒီအတောက်မိတဲ့အချိန်အစပြီးကျမကိုဘလို့ချစ်မှန်းအောင်သူမသိဘူး။လူကဘီလက်ကပြန်အင်မတန်ပူဆန်ပြီးစိတ်ကြီးဝင်နေရတာနဲ့ကျမလူဟာကိုမခွဲနိုင်မခွာရဖြစ်နေတာအဘစီတိတ်ဆွမ်းလို့ပဲသူကဲ့သို့ပြုံးတလှဲ့ရဲ့တခါအားရစွာပြောပါတယ်အေးမပြတ်မပြတ်ခတ်ပြီးဈေးကုန်ရင်အစင်သင့်ဖော်ရအောင်ဈေးဘက်ကလည်းနိုင်တဲ့လောက်နေရဆုထားအောင်နန်းထူငါတို့အကြံအောင်ရင်နင်လည်းစောပွားကတော်ကြီးတယောက်ဖြစ်မယ်ငါလည်းလိုတဲ့အရာများရမယ်ကြောင်မျက်ရှင်လက်စုပ်ကိုရအောင်ချွတ်နိုင်တဲ့တနေ့ငါတို့အောင်မြင်နေရမှာပဲဒါနဲ့အခုတလောဘန္နာကမ်းမှာအကာအကွယ်ကြီးရောက်နေပါလားငါသွားတာနှစ်ရက်ရှိပြီခါတိုင်းလို့အတွင်းကိုမဝင်နိုင်ဘူးအဲ့ဒါနင်အမှတ်တမဲ့သွားပြီးတော့တစ်တာမှာကတ်ထားတဲ့အင်းကိုခွာပြီးစမ်းပါလားဒီလိုပြောတော့နန်းထုကအနေငယ်စဉ်းစားပြီးမဖြစ်ဘူးဒီနေရာမှာတိတ်ကျက်တဲနေတယ်ကျမသွားရင်သင်္ကာမကင်းဖြစ်ကြမှာပြီးတော့လေဟောဦးမှာဆရာလိုလိုဘာလိုလိုဧည့်သည်တွေရောက်နေတယ်ဒီအင်းဆိုတာအဲ့ဒီဆရာကြီးရဲ့အစီရင်များလားမသိဘူးဒါပေမဲ့အရေးမကြီးပါဘူးဗျာကြောင်မျက်ရှင်ကိုချွတ်လို့ရရင်ပြီးတာပဲ။ဟိုရင်တလောကဟိုကောင်မကိုချွတ်ခိုင်းနေမဟုတ်လား။နန်းထုကစောမြကြီးကိုမေးငော့ပြီးပြောပါတယ်။အေးခိုင်းနေမရဘူး။ငါကိုယ်တိုင်လည်းချွတ်တယ်။လက်စွပ်ကတော်တော်လေးအစွမ်းထက်လို့ရုတ်တရက်မရနိုင်ဘူး။ဒီဟာတကယ်တော့ငါ့ဘူးကြီးလက်စွပ်ပဲ။ကျွန်တော်လည်းစောခွန်မြက်လက်ကိုဆွဲခေါ်လာခဲ့တော့စောခွန်မြက်ဟာရုတ်တရက်မလိုက်လို့သေးပဲရုံးကန်ရုံးကန်နဲ့ပါလာပါတယ်။ဟော်အတွင်းကိုရောက်တဲ့အခါတော့ဆရာလေးရဲ့ဒင်းတို့အကြံနေပါလား။ဆုံးအောင်ကနားမထောင်အောင်ဘာဖြစ်လို့ကျွန်တော်ကိုခေါ်လာတာလဲ။သူတို့အခဲမကြီးဟန်နဲ့ပြောပါတယ်တလောက်ကြားရမြင်ရုံနဲ့အေးလေခဲ့ပြီမဟုတ်လားစောခွန်မြတ်ရဲ့ဆက်ပြီးနားထောင်နေလို့လည်းအပူပဲနောက်ပြီးကျုပ်တို့အထက်လန်းဆရာကြီးဟာသူတို့အပါမှာခက်ချက်ချနေလို့မဖြစ်ဘူးသူတို့ကအလိုလိုပူပြီးတော့နိုင်သူနီးပါးမှာရောက်နေတာရိပ်မိသွားလိမ့်မယ်စောခွန်မြတ်လည်းနန်းထူးကိုများစွာစိတ်ဆိုးပြီးဆရာလေးဒင်းစီနဲ့လှုပ်ထားတဲ့အတွက်ကျွန်တော်တလောက်အောက်တန်းကြတဲ့မိမကိုကြိုက်ရတာပဲကျွန်တော်တောက်တဲ့ရေထဲမှာညင်ညစ်ပပစီတွေခတ်ထားတယ်ကျွန်တော်မကြည့်ဘူးဒီမိမကိုတတ်မယ်သိရုံမာတဲ့ကောင်မပါလားရှေ့လျှောက်ပြီးဒင်းတို့ဒီထက်တောင်ဒုက္ခပေးဖို့ကြံနေတာသိရပြီအဲ့ဒီဒူးလေးဆိုတာဘယ်လိုလုပ်ဖို့လဲတို့ကဲ့သို့စိတ်လဲဆိုသိလဲသိကျင်နေမင်းနေပြန်တဲ့အတွက်ကျွန်တော်လည်းမပြောမပြီးတာမှုအာနာနာနဲ့ပဲ
ဒီစေးတွေကဘလို့အညစ်အကြေးမျိုးနဲ့စီရင်လဲဆိုတာစောခွန်မြတ်မျက်မြင်တွေ့ခဲ့ရပြီမဟုတ်လားဒူးလေးငယ်ရလဲတမျိုးပဲစောခွန်မြတ်ရဲ့ဒီနီးနှစ်ခုကယခုမှပေါ်တာမဟုတ်ဘူးရှေးကလေးကအောင်လန်းဘက်မှာအစဉ်ဆက်နာမည်ရခဲ့တဲ့နီးတွေပဲအခုလေနန်းထူရဲ့အဖေကြီးကအောင်လန်းပညာဝိဇ္ဇာမှုနေတဲ့လူကြီးမျိုးဒီနီးကိုအသုံးပြုပြီးတယ်ခုလေစောခွန်မြတ်ရဲ့တောက်တော်ရည်ထဲမှာအာတော်စမ်းမဆရာလေးရဲ့ယွန်စရာကြီးဗျာတော်ပြီးတော်ပြီးမပြောနဲ့တော့ကျွန်တော်တော့မှားပြီဒီမိမကတော့ကောင်းကောင်းမထားနိုင်ဘူးရိုက်ထုတ်ပြစ်မယ်ဆရာလေးသာမပြောရင်ကျွန်တော်ဘယ်အထိမှားမယ်မသိဘူးကျေးဇူးတင်တယ်တိတ်ကျေးဇူးတင်တာပဲဗျာဒီကောင်မကိုကုညတွင်ချင်းဖမ်းမယ်ရှက်လဲရှက်ဒေါသလဲထွက်ပြင်းရုတ်တရက်မှုန်နေတာကိုတွေ့မြင်ရပါတယ်ဒီလိုနဲ့ကျွန်တော်လည်းအချိန်ခါရောက်လို့စောခွန်မြတ်လဲသဘောပေါက်ပြီးဖြစ်တဲ့အတွက်နန်းထုကိုဖမ်းလို့ကယခုညတွင်ချင်းဖမ်းချုပ်ထားပြီးသူ့ရဲ့လက်ကဆေးစီရင်ပြီးဖြစ်နေတဲ့ဒူးလေးငယ်ကိုရောက်အောင်တင်စီလို့မီးရှို့ပစ်စီရန်မှာကြရပါလေစောခွန်မြတ်လည်းခမဲတော်နဲ့မေတော်မဟာဒေဝီကြီးတို့ကိုအချိုးချောင်းအလုံးစုံပြောပြတဲ့အခါစောပွားကြီးဟာများစွာအမျက်ထွက်ပြီးအကြံပတ်ဆက်လာသောနန်းထူအားညာတွင်ချင်းပင်ဖမ်းဆီးချုပ်နှောင်ထားလိုက်ပါလေမနဲ့လင်းလင်းညာကဖမ်းထားတဲ့နန်းထူအတွက်ဆက်လက်စစ်ဆေးရန်စောပွားကြီးနဲ့စောခွန်မြတ်တို့ဟာကျွန်တော်တို့နဲ့အတူဟော်နန်းရှိကိုရောက်ကြပြီးတော့ချုပ်ထားတဲ့နန်းထူကိုရှေ့တော်ခေါ်လိုက်ရန်ရှမ်းအမှုတမ်းများအားစေခိုင်းလိုက်ပါလေဒါပေမဲ့လည်းအမှုတမ်းတွေပြန်လာတဲ့အခါမှာတော့နန်းထူမပါလာဘဲဖြစ်နေပါလေစောပွားကြီးလည်းအချိုးချောင်းပြီးတော့နန်းထူဟာမနက်လင်းအကြီးကပင်အချုပ်ခန်းထဲမှာတည်ဆုံနေပြီဖြစ်ကြောင်းယခုအချိန်တွင်အလောင်းကအေးဆက်တောင်တင်းနေကြောင်းပြောတော့စောပွားကြီး၎င်းစောခွန်မြတ်ဟာ၎င်းနန်းထူအသေးစောတာကိုအခဲမကြည့်နိုင်ရှိကြပြီးကျွန်တော်ကလည်းမိတို့ပြုရမည်ဟုအကြံဉာဏ်တောင်းပါတယ်စောခွန်မြတ်ကိုယ်တိုင်ကြီးကြက်ပြီးတော့နန်းထူအလောင်းကိုတုတ်တန်တွင်မြှုပ်ပြီးမှအလောင်းမြေပုံအနီးသို့ယနေ့ညသွားရောက်ပြီးနန်းထူအဖေအောင်လန်းဆရာကြီးကိုလက်ရဖမ်းဆီးမိဖြစ်ကြောင်းပြောပြလိုက်ပါတယ်ဒါနဲ့ပဲစောခွန်မြတ်လည်းနန်းထူရဲ့အလောင်းကိုကိုယ်တိုင်ကြီးကြက်ပြီးမြှုပ်နှံမှုဟော်နန်းပေါ်မှာဆင်းသွားပါတယ်။ထိုညဟာလာစုပခဖြစ်တဲ့အတွက်ကောင်းကင်တွင်ခွန်အားယုတ်ယုတ်နေတဲ့လာချမ်းကလေးမင်မင်ရဲရဲသာရှိတာမို့တုတ်တန်တစပြင်းမှာဘိုးတော်ဝါမျှသာအလင်းရနေပါတယ်။ကျွန်တော်နဲ့စောခွန်မြတ်တို့ဟာတပည့်ငယ်နှစ်ယောက်နဲ့ရှမ်းအမှုတန်၃ယောက်ကိုအဖို့ပြုပြီးနန်းထူရဲ့အလောင်းမြေပုံအနီးခြုံပုံကြီးအတွင်းမှာအသင့်ဆောင်ဆိုင်နေကြပါတယ်။ဒီလိုနဲ့တုတ်တန်တစပြင်းတို့၌ကြောင်ယွန်ထိတ်လန့်ပွေတို့ကိုပမာမထားကြသောတပည့်ငယ်များနဲ့အတန်ကြာဆောင်ဆိုင်နေခဲ့ကြပြီးညအတန်နဲ့လာတာနဲ့တပြိုင်နက်မှာတဟဲဟဲမိသောလေချမ်းကြီးတစ်ချက်ကျလိုက်ပြီးတော့တင်းကြိုင်အနီးတစ်ဝိုက်ဟာအသက်ဝင်သလိုတဲတဲရုပ်ရုပ်အတန်တွေပေါ်လာပါလေ။ဟောဟောလာပြီဆရာလေး။စောခွန်မြတ်ကတီးတူပြောပြီးလှည့်ကြည့်လိုက်တဲ့အခါအဝတ်နဲ့ကြီးခြုံထားသောလူမဲကြီးကသွေးတံတရေရဲဖြစ်နေတော့လူရဲ့အသေးကလေးစားကြီးတစ်ခုကိုဆွဲကင်ပြီးစောမြကြီးနဲ့အတူရောက်လာတာကိုတွေ့ရပါတယ်။ကျွန်တော်လည်းကျေးဇူးရှင်ဆရာကြီးပေးလိုက်တော့နကပတ်ကြောက်ကွင်းအင်းနှံထားတဲ့ကျိုးကွင်းတစ်ခုကိုအစင်းနှင့်ကင်ပြီးလူမဲကြီးရဲ့အမှုရာကိုအစအဆုံးကြည့်နေတော့လူမဲကြီးဟာလက်ထဲကဥအသေးနှလုံးတွဲကြီးကိုစောမြကြီးလက်ကိုပေးထားပြီးနန်းထူရဲ့မြေပုံကိုဖနှောက်နဲ့ပေါက်လိုက်တဲ့အခါမှာမြေပုံကြီးဟာတစုံစုံတမောမောပွားထလာပါတယ်အတွင်းကနေနန်းထူရဲ့အလောင်းကြီးဟာလည်းအဆန့်သားပေါ်လာပါတယ်လူမဲကြီးကလည်းနန်းထူအလောင်းကိုမြေမှုန့်များဖယ်လျက်ထက်မြတော်တမြောင်နဲ့ရင်ကိုထက်ချန်းခွဲလိုက်တော့နန်းထူရဲ့ရှင်ဘက်ကြီးဟာဟတ်တက်ခွဲပြီးအထဲမှာတော့ဦးအသေးဆိုပြီးတစုံတရာမရှိပဲဟာလာဟင်းလင်းကြီးဖြစ်နေတာကိုတွေ့ရပါတယ်။စောခွန်မြတ်လည်းများစွာအံ့ဩပြီးဘလို့လဲဆရာလေးရဲ့တိတ်အံ့ဩဖို့ကောင်းတာပဲ။ထို့သောတီတိုးပြောနေပြန်တာမူကျွန်တော်လည်း၎င်းအားအတန်တန်လက်ကုပ်ထားရပါတယ်။ဒီနောက်တော့လူမဲကြီးကနန်းထူရဲ့ရင်ကောင်းထဲကိုသူ့ယူလာတဲ့ဦးအသေးတွဲကြီးထည့်ပြီးတော့ဟတ်တက်ကွဲနေတဲ့ရင်ဘက်ကိုလက်နှစ်ဖက်နဲ့ဖေးရွေးဆစ်ပြီး၎င်းရဲ့ပါးစပ်ထဲမှာဝင်းဝင်းလက်လက်ပြွပြွပြက်သောရှာရည်များကိုထုတ်လို့ဓားခွဲရာကိုတုတ်လင်းဆက်ဆက်ပြေးလိုက်ပါတယ်။နန်းထူရဲ့ရင်ဘက်ဟာဒီအခါမှာတော့အကောင်းပကတိပြန်ဖြစ်သွားတာကိုတွေ့မြင်ရပါတယ်။နောက်နောက်တော့လူမဲကြီးကနန်းထူရဲ့အလောင်းကိုလက်ဝါးဖြန့်ကဖြန့်ကနဲ့အာနာပေးသလိုလှုပ်လိုက်အဝေးသို့တစုံတစ်ခုကိုခေါ်သလိုလှုပ်လိုက်လက်မြောက်ခေါ်လိုက်နဲ့တစ်ခုခုကိုလှမ်းဖမ်းပြီးတော့နန်းထူပါးစပ်တွင်ကိုသွင်းပေးတဲ့အခါခုနှစ်ကြိမ်တိတိထိုးသို့လှုပ်ပြီးနောက်ဆုံးတော့နန်းထူဟာလှုပ်လှုပ်ရှက်ရှက်နဲ့အသက်ဝင်လို့မြေပုံကြီးပေါ်မှာငုတ်တုတ်ကြီးထထိုင်ပါတယ်။အရက်လေးမျက်နှာကိုလူမိတဲ့ကြီးပမာပြုကလာပြုကလာနဲ့လောကကြီးကိုထူးဆန်းအံ့ဩစွာကြည့်နေပါတယ်။ဟာတိတ်ဟုတ်တာပဲနော်။တည်တဲ့လူကတခါတည်းကိုပြန်ရှင်လာတာပဲ။စောခွန်မြတ်လည်းများစွာအံ့ဩပြီးတော့တီးတိုးမိတမ်းလည်းရှိပါတယ်။လူမဲကြီးလည်းနန်းထူးနဲ့စောမြကြီးကိုလက်တစ်ဖက်တစ်ချက်စီဆွဲကင်ပြီးမိမိလာရလမ်းကိုပြန်လှည့်မယ်အပြုတ်မှာတော့ကျွန်တော်လည်းခြုံထဲကနေထွက်ပြီးငကဘက်ကြော့ကွင်းအင်းနဲ့စီရင်ထားတဲ့ကြိုးကွင်းကိုလူမဲကြီးစီပြစ်ဖမ်းလိုက်တော့လူမဲကြီးဟာဝင်းလက်တဲ့ကြိုးကွင်းအလယ်မှာခြာလက်ပတ်လည်ပြီးကျင်းစွာသောအတန်ကြီးကိုပြုတ်လို့အော်ဟစ်ရုံကန်ရင်နဲ့ပဲနောက်ဆုံးမှာတော့မလုံနိုင်အောင်အချုပ်မိရှာပါတော့တယ်စောမြကြီးနဲ့နန်းထူတို့ဟာလည်းမျက်လုံးကြီးတွေအကြောင်းသားနဲ့ရက်ကြည့်နေကြပြီးတော့ပါဇက်ကလည်းစကားမပြောနိုင်အသိဉာဏ်ဆိုလို့အလင်းမရှိတဲ့ကဲ့သို့
အသက်ရှိသူပင်ဆိုပေမဲ့လည်းစိတ်ယုတ်ကြီးများကဲ့သို့ဖြစ်နေတာကိုတွေ့ရပါတယ်ဒီလိုနဲ့ပဲအမှုတမ်းများတွဲခေါ်ဖန်လာရသူလူမဲကြီးနဲ့အတူသူတို့နှစ်ယောက်လည်းပါလာပါတယ်မနေ့လင်တော့ဟော်နန်အတွင်းဟော်ပြင်တို့မှလွတ်လွတ်ရွရွဖြစ်နေကြပါတယ်အောင်လန်းဆရာကြီးတူကိုဖန်လာတယ်စောမြကြီးနဲ့မောင်းမငယ်နန်းထူကလည်းတေယာကပြန်ရှင်နေတာတွေ့ရလို့ဖန်လာပြီးအချုပ်ခန်းကြီးထဲမှာအချုပ်ချထားတယ်ထိုကဲ့သို့တရင်ကသူ့ထက်ကတိုးဖိတ်လာရောက်ကြည့်ကြပါတယ်စောပွားကြီးဟာချွေးမတော်ကိုမြင်ရတော့နှုတ်ခွန်းဆက်တာပဲမဲ့စောမြကြီးဟာရုပ်သာစောမြကြီးဖြစ်ပြီးအသိဉာဏ်ကတော့စောမြကြီးဘဝကအသိဉာဏ်လုံးဝမရှိတော့ဘဲဘသူ့ကိုမှမသိတော့လို့စဉ်စဉ်ကြီးသာစိုက်ကြည့်နေပါတယ်မဟာဒေဝီကြီးဟာလည်းဝမ်းနဲ့ပတ်လက်ဖြစ်ရရှာပါတယ်ကျွန်တော်လည်းထိုသူဟာစောမြကြီးပင်ဖြစ်ပေမဲ့ဘဝချားပြီမို့မသိတော့တဲ့အပြင်အောင်လန်းဆရာကြီးကအလိုရှိတဲ့အခါမျိုးခန်းရလုတ်ပေးယုံလောက်တာအမှတ်တညာရှိတော့ကြောင်းအောင်လန်းသမားများအလိုအားဖြင့်စေစားရန်ဝိညာဉ်ငှားလို့ဖုတ်တွင်းထားသူများသာဖြစ်ကြောင်းပြောပြပြီး၎င်းတို့လူရသူသွားနိုင်ရန်အခွင့်ပြုလို့ရည်စင်ဖြင့်ပတ်ဖြန့်လိုက်တဲ့ခဏမှာစောမြကြီးနဲ့နန်းထူလဲဘိုင်းကနေလဲကြပြီးရုပ်နဲ့ဝိညာဉ်တလန်းစီကွဲပြားသွားပါတော့တယ်ဒီနောက်တော့အောင်လန်းဆရာကြီးကိုဘယ်အတွက်ကြောင့်များစောပွားကြီးရဲ့ပစ္စည်းကိုခိုးယူနှောက်ယှက်နေရကြောင်းများမေးတော့အောင်လန်းဆရာကြီးဟာယွန်းစရာကောင်းလာတဲ့မျက်နှာကြီးနဲ့ကျွန်တော်ကသာအခဲမကြီးပြန်မပြောဘဲရှိနေပါတယ်ကျွန်တော်လည်းနှစ်ချိန်မကသုံးချိန်မေးတဲ့အခါစိတ်မရှိဖြစ်လာတာမို့မာနကျူးယုံအကြောင်းပြလိုက်တဲ့သဘောနဲ့နကပတ်ကျိုးဝင်းကိုခက်တင်းတင်းဆွဲစီရန်အဆောင်များကိုအမိန့်ပြန်ပြီးစေးချိန်ဖြင့်သုံးချက်ထိလိုက်ပါတယ်ဒီအခါမှာတော့အလူးလဲဟဲ့អော်ပြီးအောင်လန်းဆရာကြီးလဲသူ့ရဲ့အဖြစ်ပြက်များကိုပြောပြပါတော့မယ်လို့ဝန်ခံရပါတယ်ဒီနောက်တော့သူဟာစိတ်အလျှော့ကြီးလျှော့လိုက်ဟန်နဲ့စော်ပွားကြီးရဲ့မျက်နှာကိုစိမ့်စိမ့်ကြည့်ရင်မင်းနဲ့ငါနဲ့ကညီအကိုတော်တယ်မင်းအဖေဟာငါအမေကိုတရားပြက်ကွက်အနိုင်ကျင့်ရုံမကငါအဖိုးရဲ့အမျက်တနိုးထားတဲ့ကြောင်မျက်ရှင်လက်ဘုတ်ကိုအတင်းသိမ့်ယူတယ်ငါအမေမှာငါ့ကိုပရိသေနဲ့မင်းအဖေကပြစ်သွားတယ်လေငါအမေဟာအဖေအိုကြီးနဲ့ဆင်းရဲသားဘဝလုတ်ကင်စားခဲ့ရတယ်မင်းအဖေကစော်ပွားဖြစ်တော့လဲငါတို့လာမကြည့်တဲ့အပြင်သူ့နယ်ထဲရအောင်နှင်ထုတ်တယ်တခြားမိမကိုမဟာဒေဝီမြှောက်ပြီးရင်လဲငါတို့ကိုအထိုက်လျောက်ထောက်ပံ့ရင်ကျေနပ်ပါသေးတယ်အခုတော့မထောက်ပံ့တဲ့အပြင်ငါအမေဟာနည်းနည်းဆုံးပညာတတ်တာသိလို့သူ့ကိုရံမှုမယ်ထင်ပြီးတော့ငါအဖိုးစီမှာရှိတဲ့စုံမပြုစားနိုင်တဲ့ကြောင်မျက်ရှင်လက်စုပ်ကိုသူ့ရဲ့မင်းအာဏာနဲ့မတရားသိမ်းယူဖို့ဆင်နေပြီးတော့ငါတို့သမိသားစုလုံးကိုသူ့နယ်ကနှင်ထုတ်ထားတော့ငါအမေလည်းနောက်ဆုံးစိတ်ဒဇနဲ့တေရတယ်မတေခင်ငါ့ကိုအကြောင်းမျိုးစုံဖွင့်မှာပြီးငါဒုက္ခကြီးခံရတယ်လို့ဒင်းတို့ကိုလက်စားချေပြီးတော့ဟော်နန်းကြီးကိုလည်းတနည်းနည်းနဲ့ကြိုးဆွဲကြိုးကန်လုပ်နိုင်ပါစေလို့အတန်တန်မှားတယ်ငါလည်းအမေထံမှာဂရုထားပြီးတော့မင်းတို့ကိုလက်စားချေဖို့အောင်လန်းပညာကိုအထူးဂရုပြုပြီးလိုက်စားလာခဲ့တယ်မင်းကိုတိုက်ရအောင်ကြံတာနှစ်ပေါင်းကြာလာပြီကွာဒီကြောင်မျက်ရှင်လက်စုပ်ကြောင့်အကြံမမြောက်နိုင်ဘူးဒီလက်စုပ်မရတာနဲ့ပဲနန်းထူးဆိုတဲ့ကလေးမလေးတယောက်ကိုကောက်ယူမွေးစားပြီးတော့တမိဖြစ်ထားတယ်သူ့ကိုအောင်လန်းပညာတွေသင်ပေးပြီးစောခွန်မျက်နဲ့ညှိတွေ့နေအောင်နေရာချရတာပေါ့အရင်တည်သွားကြတဲ့မင်းသားသုံးယောက်လည်းငါလက်ချက်ပဲကွာမင်းချွေးမတည်တာလည်းငါလက်ချက်ပဲပြီးတော့မင်းရဲ့ချွေးမကိုတော့မင်းပစ္စည်းတွေခိုးယူစေဖို့အသက်သွင်းပြီးစေခိုင်းထားတယ်မင်းသားသုံးယောက်ကိုတိုက်ရပေမဲ့မင်းကိုမတိုက်ရသေးတာငါမကျေနပ်ဘူးလက်စုပ်ကိုချွတ်နိုင်ဖို့လူရှာနေတာစောခွန်မြက်ကိုမိမမာယာနဲ့လှည့်စားပြီးနန်းထူးကိုအချွတ်ခိုင်းနိုင်အောင်လဲစူးစမ်းနေတော့မယ်စောခွန်မြက်ကတော့နန်းထူးစကားကိုမလွန်ဆန်ဖို့မယ်နဲ့ထားရကနေရမယ်လူဖြစ်နေတယ်လေသူ့ကိုတော့အသက်မသေးစေပဲစော်ဘွားအရာဆက်ခံစေပြီးတော့ငါသမီးနန်းထူးကိုမဟာဒေဝီမြှောက်ထားစေမယ်ငါကမင်းတို့ဆွေစဉ်မျိုးဆက်စုဆောင်လာတဲ့ရတနာတွေကိုတိမ့်ပိုက်မယ်ဆိုပြီးအကြံကြီးကြံခဲ့တာပေါ့ကွာအကြံအောင်ကန်ဤမှစောခွန်မြတ်တော်တို့လက်ထဲရောက်နေပြီ။ဟောဒီဆရာဒေတာမလာရင်မင်းတို့ကလက်စားချေရမှာပဲ။အခုတော့နည်းနည်းကန်ကောင်းသွားတယ်။နန်းထူးကိုအဖမ်းဆော့သွားလို့မင်းတို့အပြစ်ပေးမခံရအောင်ငါအတက်နဲ့အရင်ဥအောင်ငါဥနှုတ်လိုက်တယ်လေ။နောက်မှအသက်ပြန်သွင်းပြီးငါနေရပြန်ခေါ်သွားဖို့လာခဲ့မိတာ။အခုလိုကြုံရတာပဲ။ကိစ္စမရှိပါဘူးလေ။မင်းရဲ့သားသုံးယောက်နဲ့ချွေးမတစ်ယောက်ကိုငါပညာနဲ့တတ်လိုက်ရပါပြီ။အောက်လန်းဆရာကြီးကဒီလိုပြောတော့စော်ပွားကြီးဟာငေးဆိုင်တွေ့ဝေနေရမှမင်းနဲ့ငါညီကိုတော်တာပေါ့မင်းသိမ့်မှားတာပဲကွာအစကငါ့ကိုအကျိုးချောင်းပြောပြရင်မင်းတို့မနစ်နိုင်ရအောင်ငါကြိရှုမှာပဲငါအဖေကစိုးခဲ့ပြီမင်းငါကလူတစ်ဖက်သားကိုအများကြီးသနာတတ်တယ်ခုတော့ငါသားအကြီးသုံးယောက်လည်းအကျိုးမဲ့တည်ဆုံးရပြီထို့ကဲ့သို့ကြည်ကွဲစွာအမိန့်ရှိပြီမယ်လေအောင်လန်းဆရာကြီးကတော့ခေါင်းတွင်တွင်ခါလို့ဒီရွယ်ချက်မှကြိရှုထောက်ပံ့မှုမလိုပါဘူးငါအမိမှားတဲ့အချိန်မင်းတို့ကိုလက်စားချေတင်တဲ့လောက်ခြေလိုက်ရတာကိုပဲခြေနဲ့တယ်ဒီလိုပဲပြောနေတာမို့ကျွန်တော်လဲကဲဒါဒီပြောမနေနဲ့အောင်
ခိုးကျင်တဲ့ခိုးရတဲ့ပစ္စည်းတွေဘာမှလဲဒီကစောပွားကြီးရဲ့ဖျားပစ္စည်းတွေကြီးကိုမခိုးပဲဗရမ ्या ပွဲမှာတခြားကပါလာတဲ့ဧည့်သည်တွေရဲ့ပစ္စည်းကိုဘာဖြစ်လို့ခိုးယူတာလဲအားလုံးပြန်အပ်ပါမအပ်ဘူးဟေ့မအပ်ဘူးတန်နိုင်မင်းပညာနဲ့ရှာယူသူများပစ္စည်းယူတာငါလိုချင်လို့ယူတာပေါ့ထိုကဲ့သို့ခေါင်းမှာခက်ထန်စွာပြောနေပြန်တာမူကျွန်တော်လည်းအချင်းကုန်မခံလို့တဲ့အတွက်ရေစင်ဖြင့်ပတ်ဖြန်းလိုက်တဲ့အခါဆရာကြီးဟာရေစင်ထိတဲ့နေရာကြီးမီးဟုံဟုံတောက်နေတယ်လို့ထင်ရလောက်အောင်နာကျင်စွာအော်ဟစ်ပြီးနောက်ဆုံးမှာတော့ပစ္စည်းထားတဲ့နေရာကိုထုတ်ဖော်ပြောရပါတယ်ကျွန်တော်လည်းမယုံကြည်သေးတာမူစောခွန်မြတ်အားသူပြောတဲ့နေရာတွေကိုအမြန်သွားရောက်ယူစီတော့တကယ်ပဲပစ္စည်းများကိုရလာပါတယ်ကဲဒီအောင်လန်းဆရာကြီးကိုဘယ်လိုများစီရင်လဲစောခွန်မြတ်ကျွန်တော်ကစောခွန်မြတ်ကိုဒီလိုမေးပါတယ်။စောခွန်မြတ်ဟာလက်ဆက်တော်အွယ်ဖြစ်တာမို့တပ်ပြဖို့ပြောပေမဲ့လဲစောပွားကြီးကတော့အသက်အွယ်ကြီးရင်ပြီးညတာတက်သူဖြစ်တဲ့အပြင်အဖေသူသားချင်းလည်းဖြစ်တာမို့မိမိသားတော်များဆုံးရှုံးရတာကိုတော့မနာကြည့်ပဲတဲကြီးခံပြီးတော့နောက်နောက်ရမရှာရန်ဂရိခံစီပါတယ်။ပြီးမှအပြစ်ချမ်းသာပေးပြီးထမုံတကြီးနေရာတစ်ခုကိုပြင်ပေးကမ်းချီးမြှင့်တာမှဖြစ်ကြောင်းစောပွားကြီးကပြောပါတယ်။ဒါကြောင့်ကျွန်တော်လဲအောင်လန်းဆရာကြီးကိုနောက်နောက်မဖောက်ပြားစီရန်အတင်းအကျပ်သစ္စာပေးလိုက်ရပါတယ်။ဒီနောက်မှာတော့ကျွန်တော်ရဲ့ဂျေဇုရှင်ဆရာကြီးကိုယ်တိုင်တရားဓမ္မဟောပြောဆုံးမခြေချွတ်ပြန်တဲ့အခါမှာတော့အဆွေများကျိုးသွားပြီးအကျွတ်တရားရလို့ငါးပါးပင်စသီလတော်ကြီးကိုပင်ခံယူပြီးတရဏံကုန်တည်သွားရှာပါတယ်။ယခင်ကဗရမ ्या ပွဲကြီးလဲနောက်၄-၅ရက်ရှိရင်စီကားကြီးကျယ်စွာစူတောင်းပြေပွဲတော်နဲ့အတူဖြစ်ခဲ့ရာယမန်နှစ်ကပျောက်ဆုံးသောပစ္စည်းရှင်များလဲမိမိတို့ပစ္စည်းများကိုအတီးအီးပြန်ရကြတာမို့ဝမ်းမြောက်ဝမ်းသာဖြစ်ကြရပါတယ်။လောကီလမ်းပညာများနဲ့တကွအထက်လမ်းပညာများကိုကိုရိမဟုတ်လို့မယုံဟုဆိုထားတဲ့စောပွားလောင်းကလေးစောခွန်မြတ်ကလည်းကျွန်တော်တို့ကိုကျေးဇူးများစွာတင်ပြီးသူ့ရဲ့အယုံကြည်မရှိဆိုတဲ့အဆိုကိုပြန်ရုပ်သိမ်းပါတယ်။ယုံကြည်ပါပြီ။အောက်လမ်းပညာတွေဟာတည်ပြီးစမ်းကြည့်ပါလား။သူတို့စမ်းကြည့်သလောက်အထက်လမ်းပညာသင်များကချုပ်ချယ်နိုင်နေကြတာကိုလည်းတာပြီးတော့စမ်းကြည့်တယ်လို့ထင်မိပါသေးတယ်။တို့ကဲ့သို့စောခွန်မြတ်ကအခါမပြတ်အထက်ထက်ချီးမွမ်းမဆုံးဖြစ်နေပါတော့လေဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်မော်ဆရာမှတ်တမ်းဘောင်းချုပ်နှစ်ကိုလည်းဆက်လက်ပြီးတော့စောင့်မျှော်အားပေးနားဆင်ကြဖို့အတွက်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာအားပေးနားဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ